ကြည့်ရှုအားပေးနေကြတဲ့ချစ်ရပရိသတ်တွေအားလုံးပဲမင်္ဂလာပါရှင် Story for you channel ရနေပြီးတော့ကြည့်ရှုသူပရိသတ်တွေအားလုံးကိုပြန်လည်ပြီးတော့ជួសជុပါတယ်ဒီနေ့ပရိသတ်ကြီးကဇလံအသက်လေးကိုနားဆင်ရမှာဖြစ်ပါတယ်ရှင်ဒီနေ့မှာပရိသတ်ကြီးကစာရေးဆရာမစိုးမြတ်မုံမောရေးသားထားတဲ့ Shop ပြစ်လိုက်တော့အချက်များဆိုရဲဇလံအသက်လေးကိုစပြီးတော့မတင်ဆက်သေးခင်မှာတော့ပရိသတ်ကြီးကိုတောင်းဆိုစရာလေးတစ်ခုရှိပါတယ်စသရရဲ့ channel ကို subscribe နဲ့ notification ခေါင်းလေးဖွင့်ခဲ့ပြီးတော့တောင်းဆိုချင်တာဖြစ်ပါတယ်ကျေးဇူးများကြပါတယ်ရှင်ဒါဆိုဇလံလေးကိုအခုပဲစတင်ပြီးတော့တင်ဆက်ပေးပါတော့မယ်ရှင်သူရီကမှန်ချက်တင်နဲ့ကာယံထားတဲ့ store ဆိုင်ရှိရနေဖြစ်အရှောင်းမှာဆိုင်နေရအယုံတစ်ခုကိုစင်တူဝတ်ပေးထားတဲ့ t-shirt အင်ဂျီတီကိုမြင်တဲ့အခါမှာတော့သဘောကျစိတ်နဲ့ခဏရက်ငေးမိတယ်။ပြီးတော့ထွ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 သိပ်ပြီးတော့စဉ်းစားမနေတော့ဘဲနဲ့ဆိုင်ထဲကိုလှမ်းဝင်လိုက်တယ်။ t-shirt ကအစိမ်းနဲ့အပြာနှစ်ရောင်ဆက်ဒီဇိုင်းဆန်းဖြစ်ပြီးတော့တွေ့ရခဲ့ပါတယ်။လက်စကားဖြစ်ပြီးတော့ယောက်ျားလေးဝတ်နဲ့မိန်းကလေးဝတ်ဖြစ်ကစင်တူဒီဇိုင်းကတော်တော်လေးကိုလာပါတယ်။သူရီကအယုံနာကိုသွားပြီးတော့အင်ဂျီအသားကိုကင်ကြည့်တယ်။အသားကလည်းမဆိုးပါဘူး။အကောင်းစားပိသားစွာပျော့ဤပြီးတော့နူးညံ့နေတယ်။သူရီကဒစိမ့်မှာကတ်ထားတဲ့ဇီနုံကိုတစ်ချက်ယူကြည့်လိုက်တယ်။ယောက်ျားလေးဝတ်တောင်းရှစ်တောင်း ဇီနုံကတော့မဆိုးပါဘူး။ဟိုဘက်ကမိန်းကလေးဝတ်ကလည်းဒီလောက်တော့ရှိမှာပဲ။သူရီကထူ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 စဉ်းစားမနေတော့ဘဲနဲ့ဆိုင်ရဝန်ထမ်းတယောက်ကိုတရွတ်ရွတ်နဲ့လှမ်းခေါ်လိုက်တယ်။ဝန်ထမ်းလေးကလဲကြည့်တဲ့အခါမှာတော့ဒီမှာဒါလေးလေ။ဟေးဒီမှာဒါလေးသူရီရဲ့အတန်နဲ့ထက်တူတစ်ဖက်ကပါအတန်တစ်ခုကပြန်တူတူလိုထွက်လာတဲ့အခါမှာတော့သူရီကအတန်လာရဘက်ကိုဖြတ်ခနဲကြည့်မိတယ်။သူရီလိုပဲတစ်ဖက်ကမိန်းကလေးဝတ်အင်ကြီးကိုကင်ပြီးတော့မင်းနေတာကတော့အကောင်လေးတစ်ယောက်ဖြစ်ပါတယ်။သူကလည်းသူရီကိုဖြတ်ခနဲလှည့်ကြည့်တယ်။နှစ်ယောက်သားကတစ်ယောက်နဲ့တစ်ယောက်စက္ကန့်ပိုင်းမြတ်ကြည့်ပြီးသွားတဲ့အခါမှာတော့ငွေငွေချင်းချင်းမြင်သွားကြတယ်။လှမ်းလာတဲ့ဆိုင်ရဲ့အယောင်စီရဲ့အမျိုးသမီးကိုဒီမှာဒီစင်လူနှစ်ထဲကိုကျွန်မယူမှာနော်။ဒီမှာဗျဒီစင်လူနှစ်ထဲလုံးကိုကျွန်တော်ယူမှာအသက်နှစ်သန်းလုံးကပြိုင်းတူထက်ပြီးတော့ထွက်လာတယ်။သူရီကမျက်မှောင်ကုပ်ပြီးတော့ကောင်လေးကိုလှည့်ကြည့်လိုက်တဲ့အခါမှာတော့သူကလည်းသူရီကိုဘယ်လိုလဲဆိုတဲ့သဘောနဲ့ကြည့်တယ်။ပုံစံကတော့သူရီကမိန်းကလေးဖြစ်နေတာကြောင့်အလျှော်ပေးမဲ့ပုံစံတော့မရှိပါ။သူကလည်းခက်တီတီပုံစံပဲဖြစ်တယ်။သူရီကအဲ့ဒီပုံစံကိုနည်းနည်းအမြင်ကပ်သွားပြီးတော့အနားရောက်လာတဲ့အယောင်ဝန်တန်းကိုသူ့ထက်အရင်နောက်တစ်ခွန်းထပ်ပြောလိုက်တယ်။ဒီစင်တူနှစ်ထဲလုံးကိုယူမှာတော့အမအဲ့ဒီဝန်ထမ်းကဘာမှမပြောရသေးခင်ပါပဲ။ဟိုတယောက်ရဲ့အတန်းကထွက်ထွက်လာတယ်။ဒါပေမဲ့ဝန်ထမ်းကိုပြောတာတော့မဟုတ်ပါ။သူရီကိုလမ်းပြောတာဖြစ်ပါတယ်။ဟေးဒါရီကကိုယူမှာ။အိုးဘာဆိုင်လဲ။ကျမယူမယ်လို့ပြောတာကကျမရင်စားတွေ့ရလေ။မဟုတ်ပါဘူး။ကိုရင်စားတွေ့ရပါ။ဒီမှာကင်ထားတာကိုကြည့်ပါလား။ကိုယူမယ်လို့လမ်းပြောလိုက်တာ။ဟာဘာမှရှောက်ပြောမနေနဲ့။ကျမယူမယ်လို့ပြောပြီးတော့မှရှင်းအတန်းထွက်လာတာ။ရှင်အရှင်ယူရကောင်းတော့မကောင်းတော့ဖြစ်နေရနေပြီးတော့သူများယူတော့မယ်ဆိုမှနောက်ကနေလိုက်ပြောတာအမအဲ့ဒီနှစ်ထည်လုံးထည့်လိုက်ပါကြားသိငွေကိုရှင်းမယ်ဟာဘာလဲဟေးဟေးအဲ့လိုမရဘူးလေမင်းရင်ပြောရတော့မပြောနဲ့ဒါယူမယ်ဆိုတဲ့အတန်းကဗျိုင်းလူထွက်လာတာပဲအတူတူဆိုင်နေဟမ်အတူတူဆိုင်နေဆိုတော့ဘာလို့ရမှာလဲတယောက်တစ်ထည်စီခွဲယူရမယ်ဆိုတဲ့သဘောလားဘာဆိုင်လဲကျမနှစ်ထည်လုံးယူမှာငါလည်းနှစ်ထည်လုံးယူမှာပဲလေမင်းပဲနှစ်ထည်လုံးဝဲနေတာမှမဟုတ်တာသူရီကကပ်ဖို့ကပ်ဖက်လိုက်ပြောနေတဲ့ပိန်ပိန်ရှိရှိပဲလင်းမွေကိုစိတ်ကုံစွာနဲ့တစ်ချက်ကြည့်လိုက်ပြီးတဲ့နောက်ချုပ်ကနေဆုပ်သက်ကအယောင်စီးကိုပဲတတဲရင်ဆိုင်လိုက်တယ်။ကဲပါအမထည့်ပေးလိုက်ပါတော့ကြားသိငွေကိုထွက်ပေးနော်။ကျမအမကိုအရင်ပြောတာအမလည်းကြားတယ်မလား။တွက်လိုက်တော့တွက်လိုက်တော့ကျမအချိန်သိမ့်မရလို့ပါ။သူရီကအယောင်ဝန်ထမ်းကိုခက်ဆက်ဆက်ပြောလိုက်တဲ့အခါမှာတော့အမျိုးသမီးကအယောက်ကအင်ဂျီကိုဖြုတ်ဖို့ပြင်နေ။အဲ့ဒီမှာပဲဟိုတယောက်ကခြေကားရလက်ကားရနဲ့ဟာသူ့ကိုမယောင်းနဲ့လေကျွန်တော်လည်းယူမယ်လို့ပြောထားတာပဲ။ဘာလဲဒီအင်ဂျီမျိုးကထပ်မရှိတော့ဘူးလား။ဟုတ်ကဲ့ဒီအယောင်ကဒါပဲလာတာပါ။တခြားဒီဇိုင်းနဲ့တခြားယောင်တွေတော့ရှိပါရဲ့။ကြည့်ပါအောင်နော်မောင်လေး။အာမကြည့်ချင်ပါဘူး။ကျွန်တော်ကဒါပဲမျက်လုံးနဲ့တန်းဝင်ဒါပဲကြိုက်တာဒါပဲယူတာဒါဆိုဒါပဲအဲ့လိုတော့မလုပ်ပါနဲ့ဗျာ။ဝန်ထမ်းအမျိုးသမီးကစိတ်ရှုပ်လာဟန်နဲ့မျက်နှာတွေကိုရှုံတွားပြီးတော့ဒီပုံစံဒီအယောင်ကတော့ဒါပဲရှိရဲ့မောင်လေးရဲ့အမတို့ဆိုင်ကစမ်းနာလေးတွေကိုနည်းနည်းပဲတင်တာဆိုတော့အများကြီးလည်းတင်မထားလို့ပါတခြားလာတာတွေလည်းရှိရဲ့အစ်တတွေထည့်ရောက်တာလည်းရှိပါတယ်ဒါအတောင်အရင်တစ်ဘက်ကဒီဇိုင်းမှာမမော်ကြီးဒီအမောင်လေးကိုဒီဇိုင်းအစ်တလေးကိုဖျက်ပေးလိုက်ပါအောင်ဟာမကြည့်ကြမအောင်ဆိုမှာကွာဒါပဲကြိုက်တာပါဆိုခမရတို့ဆိုင်ဘာလဲဗျာကစတမာကိုခွဲခြားပြီးတော့ဆက်ဆံလာလားမဟုတ်ရပါဘူးမောင်လေးရဲ့ဒါပေမဲ့အမားတို့ဘက်ကလည်းဒီလိုမျိုးတဆွတ်ထိုးကစ္စတမာနှစ်ယောက်ကိုမချုံဘူးဆိုတော့အမှန်တော့ဘလို့ဖြည့်ရှင်းရမှာမသိဘူးဖြစ်နေတာပါစိတ်မရှိပါနဲ့နော်စိတ်ရှိတယ်ဗျာတော်ပြီတော်ပြီအဲ့လောက်ခါရပြီးတော့ဝယ်မနေဘူးနောက်လည်းမဝယ်ဘူးအဲ့ဒီပိန်ရှိလက်မျောကဆောင်းကြီးအောင်ကြီးပြောပြီးတော့ခြာကနေလက်ထွက်သွားတယ်သူရီကကျဉ်တဲ့စိတ်နဲ့ပခုံးတစ်ချက်တောင်တွန့်မိတယ်ဝန်ထမ်းအမျိုးသမီးကခေါင်းကိုကုပ်ပြီးတော့
စိတ်ညစ်ပါရဲ့ customer တော့စီးဆိုးသွားပြန်ပြီပြဿနာပဲ။အိုးဘာဆိုင်လဲအမလဲအမကိုကျမအရင်လမ်းပြောတာဒီအင်ကြီးကိုလည်းကျမမြင်တာကဲကဲကဲထိတ်လိုက်ပါတော့ကျမကိုလည်းတွေ့ပြီးပါအောင်ကောင်တာမှာရှင်းလိုက်နော်ညီမလေး Okay thank you သူရီကချိန်နှန်းစိမ့်နဲ့ကောင်တာမှာငွေရှင်းလိုက်တယ်ခက်ခက်ကဲကဲလူဝေရတာကြောင့်အင်ကြီးလေးနဲ့ထဲကပို့ပြီးတော့တောင်းမှလှပစတိုင်မိုက်နေတယ်လို့ခံစားရတယ်စီသူသားမြင်တော့ကြိုက်ပါပဲစီသူဝစ်လိုက်မယ်ဆိုရင်လေ body figure အချိုးစားချနေတဲ့သူမျိုးအင်မတန်လိုက်ဖက်မှာတေးကြပါရယ်အတွင်းနဲ့အတူသူရီကအိမ်နှလုံးဆွဲပြီးတော့လမ်းလျှောက်လာရင်းကနေစီသူထံဖုန်းခေါ်လိုက်တယ်စီသူဘယ်မှာလဲဘုတ်တောင်ဘက်မှာ father ကြီးခိုင်းတဲ့ကိစ္စတခုလာလုပ်ပေးနေရ။ညနေဘက်မှာတွေ့မယ်လေ။ dinner sign နဲ့စကားပြောကြမယ်။သမရဟိုတယ်အောက်က365 restaurant ကိုလာခဲ့လေ9နိုင်ခွဲလောက်။ okay okay ။ဒါနဲ့ breakfast ဆိုစားပြီးသွားရလား။ပြီးသွားပြီ။ဘာစားရလဲ။ထမင်းကြော။ထမင်းကြော။ဘယ်ရရလဲ။ဩဒီလိုပါပဲ။ဘာဒီလိုပါလဲလဲ။ဟိုမိမကျွေးရထမင်းကြော်မလား။ရှင်တော့အဲ့လောက်ထိငက်ကြီးကြလားဟမ်။ဟောကွာသူရရလဲ။ကိုဆိုလို့ရှင်ပြောထားလိုက်တာသူရီလိုချွေရန်တင်ပင်းနဲ့ရွှေစွန်းကြိုက်ပြီးတော့မွေးလာတဲ့လူမှမဟုတ်တာပဲကွာသူများအဆောင်ပါနေနေရတော့ဒီလိုပဲအဆောင်ပိုင်ရှင်နဲ့အဆင်ပြေအောင်ပေါ့ရတာပေါ့အမလီထမင်းကြော်ကျွေးရအောင်မစားလို့အဆောင်ပေါ်ကတော့နှင့်မချပါဘူးကိုဟာကိုတည်ကျင်တည်ရဲပေါ့ရှင်ဟာလေးကျမတို့လောက်အစားတော့ကောင်းကောင်းနေဝယ်ကျွေးနေရတော့မှဘာမဟုတ်တဲ့ထမင်းကြော်အဆုပ်ပလုတ်ကိုငတ်ချင်သေးတယ်သူရီကမင်းကကိုဆိုလို့ရှင်တိတ်နေတာပဲသူကလေတံပြောနဲ့ပြောတဲ့အခါမှာတော့ဒီလိုချက်တော့လေသူရီစိတ်မကောင်းပါစီသူဟာနေရနေပြီးတော့ရန်ကုန်မှာတန်တန်းနေလာတဲ့ဘဝတက်လန်တွေအတွက်စူးစမ်းနေရသူမို့လေတံကအဆောင်တဆောင်မှာအဆောင်နေရသူဖြစ်တယ်ပထမပိုင်းတော့သူဟာ speaking နဲ့ computer တွေဘာတွေတက်ပြီးတော့နောက်တော့ရုပ်ခံလေးရှိသူရဲ့ထုံးစံအတိုင်းမော်ရယ်တန်တန်းဘက်ကိုရောက်သွားတယ်သူရီနဲ့ show ပွဲတပွဲမှာတွေ့ဆုံပြီးတော့တောင်းလာလောက်နေတော့ချစ်ချိုက်သွားတာဖြစ်ပါတယ်ဖုန်းစီသူဆိုတဲ့သူရဲ့ချစ်သူမော်ရယ်ကောင်လေးကရုပ်ရည်ယူပကောင်ဘော်ဒီစထရက်ချာရောခမမိုက်ရှိလုံးတာကြောင့်ကောင်မလေးရဲ့နှစ်သက်စိတ်ဝင်စားမှုကိုလည်းအမြဲခံနေရသူဖြစ်ပါရည်။ဒါကြောင့်လေသူရီနဲ့ဆိုရင်တော့အမြဲတကြက်ကြက်ဖြစ်ရပါရည်။ကဲပါညနေမှတွေ့မယ်ဒါပဲဒါပဲ။သူရီကကိုဖောင်းသွားရင်တော့ယူချင်အောင်ဆောင်တက်တဲ့ထုံးစံအတိုင်းပဲစကားဆောက်ဖြတ်ပြီးတော့ဖုန်းကိုပိတ်လိုက်တယ်။အဲဒီနောက်ကားရက်ထားတဲ့နေရာကိုဆက်လျှောက်လာခဲ့တယ်။အဖေခိုင်းတဲ့ကံလီတခုကိုလာခဲ့ရမှာအဲ့ဒီဘက်မှာကလမ်းပိတ်နေတာကြောင့်တခြားလမ်းမှာကားရက်ထားခဲ့ရခြင်းဖြစ်ပြီးတော့ကားရှိရာကိုလမ်းပြန်လျှောက်နေရတယ်။နေမွန်းတက်လာပြီဖြစ်တာကြောင့်အပူချိန်ကသူရဲ့ခေါင်းတက်တဲ့ပေါ်ကိုကျရောက်နေပါတယ်။တီယူရမှာပြင်းလာကြောင့်နေဘူးတံကိုခံနေရတဲ့သူရီကတိုက်ချိုတိုက်ကြအရေးကိုအကာအကွယ်ယူရင်းနဲ့ကားစီကိုခက်သက်သက်ရှောင်းလာတယ်။အဲ့ဒီအချိန်မှာပဲသူရီရှိကထီဆောင်ထားတဲ့လူတစ်ယောက်ဟာဖုန်းပြောရင်းကနေထီဆောင်ထားခြင်းဖြစ်တာကြောင့်စကားပြောရင်းနဲ့သူ့ထီကနောက်ကိုလန်ကြပြီးတော့တီယူတံကသူရီရဲ့နှက်ဖိုးကိုဖောက်ခနဲဆိုင်တယ်။သူရီကနှကဝါမှမကျေနပ်တဲ့စိတ်အခံကြောင့်ထောင်ကနေဒေါသထွက်သွားပြီးတော့ထီကိုစိတ်တူတူနဲ့စောင့်တုံပြစ်လိုက်တယ်။အဲ့ဒီတော့ထီရဘေးဘက်ကိုလမ်းကျသွားပြီးတော့ထီပိုင်ရှင်ကသူရီကိုခြာကနေလှည့်ကြည့်ကဘာလုပ်တာလဲ။ဟမ်မင်းဖုန်းလဲပြောထီတစ်ဖက်ကိုလည်းကင်ထားပြီးတော့သူရီကိုမြင်တဲ့အခါမှာတော့မျက်လုံးပြူးနဲ့အံ့ဩသွားသူကလွန်ခဲ့တဲ့နှစ်ဝက်လောက်ကဖက်ရှင်ဆိုင်ထဲမှာသူရီနဲ့အင်ဂျီကိုလူဝဲခဲ့တဲ့ငနေဖြစ်တယ်သူရီကသူ့ကိုရှူတင်းတင်းပြန်ကြည့်ပြီးတော့ဆက်လျှောက်သွားမယ်အလုံးမှာတော့သူကခြေကားရလက်ကားရနဲ့ဟေးနေုံနေုံမင်းကဘာသာလဲဟာတဲကိုပြောတာမဟုတ်ဘူး sorry sorry လိုင်းနေပူကုန်ပြီဒီမှာအရှုပ်ထုပ်တွေ့နေလို့နောက်မှပြန်ခေါ်မယ် see you သူရီကသူ့ကိုဂယူးကိုမဆိုင်ပါကိုလန်းကိုခမ်းမမတ်နဲ့ဆက်လျှောက်လာတယ်အဲ့ဒီတယောက်ကသူရီနောက်ကနေဦးရားဖားရားဖြေးလိုက်လာပြီးတော့ရှေးမှာပြေးရလိုက်ရင်းနဲ့ဟေးနေစမ်းမအောင်မင်းကအခုနဆိုင်ထဲမှာတွေ့ခဲ့တဲ့တယောက်မလားဟာမင်းကဘာထားလဲကွာရှင်းလာရလားသူရီကသူ့ကိုယ်သူခါရီဘာရီထောက်ပြီးတော့ခေါင်းတွေဘာရီနောက်ကိုလန်ချလက်ဟန်ချီရနေပါပြီးတော့ကိုရီးယားမင်းသားတွေဒေါသထွက်နေတယ်လို့မျိုးအိုက်တန်တွေပါထည့်နေတဲ့အိုဗာတင်သမားကိုစိတ်ကုံစွာနဲ့တစ်ချက်ကြည့်ပြီးတော့ဘာရှင်းလာလဲဒီလမ်းကိုနင်းတယောက်တည်းပိုင်နေလမ်းမျိုးများထင်းနေလားနင့်ထီအစွန်းကငါနှစ်ဖူလာဆိုင်တာတိလားခိုင်းမိတော့တာနားတယ်ငါပြန်တွန်းတာနင့်ကိုဘာမှထိခိုက်တာမဟုတ်ဘူးဟမ်ဒါဆိုလည်းဗဇက်ကပြောပါလားဒီမှာဖုန်းပြောနေတဲ့ဟာမတိဘူးနေရနေဖုန်းပြောပြောမပြောပြောငါနဲ့မဆိုင်ဘူးလေငါ့ကိုလာထင်တော့ငါလုံးပါပဲဟာမင်းမလို့မင်းကလေးလေဒီလောက်ရှင်းရလားရှင်းတယ်ဟေးရှင်းတယ်နေသာဖုန်းပြောပြီးတော့တလောကလုံးမိနေတဲ့ဒီဇိုင်းနဲ့လုံးမနေနဲ့ဟွယောက်ျားကြီးတံမဲထီဆောင်ပြီးတော့ဟာဟေးဟေးမင်းတော်တော်လုံးနေပြီနော်ငါထီဆောင်တာအစားဘာမှလာပြီးတော့ထိခိုက်နေစရာအကြောင်းမရှိဘူးမင်းကလေးဖြစ်နေလို့ပေါ့ကွာသူကမကြေမချမ်းဆိုတဲ့အခါမှာတော့သူရီကစိတ်ကုံစိတ်ပြတ်စွာနဲ့လုံနေကြပုံစံအတိုင်းခါထောက်ပြီးတော့နှက်ခေါင်းကလေထွက်ရုံနဲ့ဟက်ခနဲလှောင်ပြောင်တည်ရုံမိတယ်
ဟေးငါနေရာမှာမိန်းကလေးဖြစ်နေလို့ပဲလေနေလဲတက်တာသွားရင်မှတ်လိုက်ပါယောက်ျားလေးသိန်းသားဆိုလို့ရှိရင်နင့်ကိုဖဲ့ပြက်တော့ပြီဘလို့လူမဲ့ကိုမသိဘူးဘာမှဝင်မအောင်သူရီကအနိုင်နဲ့ပိုင်းပြောပြီးတော့ဆက်ရှောက်လာခဲ့တဲ့အခါမှာတော့အဲ့ဒီတယောက်ကကျွတ်ကျက်တောက်တီနဲ့ကြံခဲ့တယ်အဲ့ဒီနောက်ကားအနားကိုရောက်တဲ့အခါမှာတော့အဝေးကနေနေပြီးတော့ကားကိုရမုနဲ့လမ်းဖွင့်ကတကားဖွင့်ဝင်ပြီးတော့ကားကိုဆန်လို့လိုက်တယ်ကားကိုမောင်းထွက်စင်ပါပဲနှက်စည်းကြော်လောက်ကကားတစင်းကရုတ်တရက်ဆောင်းထွက်လာပြီးတော့လမ်းမပေါ်တက်လာတာကြောင့်အချိန်နဲ့မောင်းထွက်လာတဲ့သူရီကဘရိတ်ကိုကပြကြရဆောင်းအောင်လိုက်ရတယ်ထောင်းနဲ့ထွက်သွားတဲ့အတော်သားတွေနဲ့ကားကနေခေါင်းပြူပြီးတော့တစ်ဖက်သမားကိုလှမ်းကြည့်လိုက်တဲ့အခါမှာတော့သူရီကိုမခိုးမခန့်ပြုံးပြနေတဲ့အခုနာကပိန်ရှေလိုမျိုးကိုပဲတွေးလိုက်ရပြန်တယ်။ Shit! သူရီကစိတ်တူစွာနဲ့စတီယာရိုင်းကိုလက်နဲ့ထုပြီးတော့နှက်ခမ်းကိုတင်းနေအောင်ကိုက်ချမိတယ်။အဲ့ဒီတယောက်ကအစိတ်ကြွေးသက်ချင်စွဲကောင်းအောင်ရှာထုတ်ပြောင်ပြပြီးတော့ပကုံးစုံတွန့်ပြပြီးတော့အင်ဂျင်ကြီးကြီးတက်ထားတဲ့ပြိုင်ကားကိုဝေါကနဲ့စုညံတန်ပေးပြီးတဲ့နောက်ခက်ပြင်းပြင်းမောင်းထွက်သွားတယ်။သူ့ကားရဲ့နောက်မှာတက်ထားတဲ့ခြေထောက်ပုံစံအယုံနှစ်ခုပါလေ။သူရီကိုအကြီးအကျယ်လောင်ပြောင်သွားသလိုပဲဖြစ်တယ်။သူရီကမြင်လိုက်တာနဲ့ကိုမြစ်တာတစ်စက်ကလေးမှရှိစင်စွဲမကောင်းတဲ့အကောင်ကိုနှက်ခမ်းကိုက်ပြီးတော့ပါးစပ်ကနေပြစ်ပြစ်နဲ့နဲ့ထုတ်ပြီးတော့ချိန်ဆမိပါတယ်။ဟွန်းမွေပွေးကိုက်သူရီကအစားစရာတချို့ကိုဝေချာကိုမှကြားပြီးရတော့မှာပဲဒါပဲလေဆိုတဲ့သဘောနဲ့ခေါင်းတစ်ချက်ဆက်ပြလိုက်ပြီးရတော့မှာတော့ဝေချာကရိုကျိုးစွာနဲ့ပြန်လည်ထွက်ခွာသွားတယ်။သူရီကအေးအေးဆေးဆေးရှိရထောင်းစပွဲလေးမှာစပွဲပေါ်မေးတင်ထောက်ပြီးတော့အထဲကိုလမ်းဝင်လာတဲ့သူရီရဲ့ချစ်သူကိုလမ်းမြင်လိုက်ရတယ်။အထဲကိုမျက်လုံးဝေးရှာလိုက်တဲ့အခါမှာတော့စီသူကသူရီကိုလမ်းမြင်သွားပြီးတော့လက်တစ်ဖက်ပြပြီးရတော့သူရီရှိရာစပွဲကိုတန်တန်မမတ်ရှောက်လာတယ်။စီသူရှောက်လာတာကိုမြင်ပြီးမဲ့လေသူရီကအနေထားအောင်မပြင်မိပဲနဲ့မေးထောက်လျက်သားနေပြီးတော့သူ့ကိုငေးကြည့်နေမိတယ်။စီသူကတသက်လုံးနေမှာပဲကြည်ပြင်းလာခဲ့ပြီးမဲ့မသိရင်တော့ရန်ကုန်သားလို့ထင်ရလောက်အောင်ဝတ်တက်စားတတ်သူဖြစ်တယ်။အရက်က၆ပေခန့်ရှိပြီးတော့လူပြိုပေါ်ဝင်ကလေးကအလေးမတိုက်သူဘယ်ရီရိုက်လာခဲ့တယ်လို့ပြောပြထားတာကြောင့်သူ့ရဲ့ပုံစံကနိုင်ငံသားအမော်ရဲ့ point နေလို့ပဲဆွဲဆောင်မှုအပြည့်နဲ့ဖြစ်တယ်။အသားရည်ကတိတ်ပြီးတော့မဖြူပေမဲ့အားစားလိုက်စားထားတာကြောင့်ညိုပြီးတော့စုံဝင်နေတာကဖြူသူတွေထက်ကိုပို့ပြီးတော့ဆွဲဆောင်ဟာကောင်းနေသေးတယ်။စီသူကလည်းသူ့ရဲ့အာသာချက်ကိုသူသိပြီးတော့သူ့ရဲ့ body အလားပါကိုပံ့ပိုးပေးတဲ့ body fitting t-shirt မျိုး no body best surgery ကြီးပဲဝတ်တက်လေးရှိတယ်။တော်တန်ရုံယောက်ျားလေးဝတ်တဲ့ t-shirt sport shirt တွေပြင်လဲသူမဝတ်ပါဘူး။ rubber style လည်းမဟုတ်ခေစားနေတဲ့ pants style လည်းမဟုတ် emo style လည်းဘာတစ်ခုမှလိုက်မဝတ်ဘဲနဲ့သူ style နဲ့တူနေတဲ့သူတယောက်ဖြစ်တယ်။အခုလေချောကလက်ရောင် Levin Pink Fitting T-shirt ကို line စနစ်ပါတဲ့အနဲ့ရောင် skin နဲ့ vomition နဲ့တွဲဖက်ပြီးတော့ဝတ်ဆန်လာတာကိုသူရီကငေးနေရတယ်။သူရီတင်မဟုတ်ပါ site ထဲမှာရှိတဲ့မိန်းမတချို့ကလည်းအမတ်တမဲ့တတိလက်လွတ်လိုက်ပြီးတော့ငေးမောနေအောင်မြင်ရတဲ့အခါမှာတော့သူရီကကိုယ့်ရည်စအတွက်တိတ်တဆိတ်ကြည့်ပြီးတော့ဂုဏ်ယူရပါတယ်။သူကသူရီအနာကိုရောက်တဲ့အခါမှာတော့ခုံမဝင်ထိုင်ကသူရီရောက်နေရကြပြီလား တိတ်မကြသေးပါဘူး။ရော့ဒီမှာပြန်ယူသွားတော့သူရီကမနက်ခဝင်လာခဲ့တဲ့အင်ဂျီအိတ်ကိုလမ်းပြလိုက်တဲ့အခါမှာတော့သူကဘာလဲဆိုတဲ့သဘောနဲ့အိတ်ကိုဟာကြည့်တယ်ပြီးတော့သူရီဝစ်ထားတာကိုလမ်းကြည့်ပြီးတော့ဘာလဲစင်တူလားဒါပေါ့ကာလာမိုက်တာပဲဘယ်ရောက်ဝင်လာလဲဒီလိုပါပဲတွားရင်လာရင်လည်းတွေ့လို့ဝင်လာတာဝင်လာတာတောင်ရိုးရိုးဝင်လာတာမဟုတ်ဘူးနော်ဘဲတဝင်နဲ့လုပြီးတော့ဝင်လာတာအဲ့ဒီအကောင်များပြန်တွေ့လို့ရှင်အခုတက်ချက်လဲစီသူကသူရီရဲ့အပြောကိုယုံနေတယ်လို့နဲ့အသာရှည်မောပြီးတော့အော်သူလည်းသူ့ဆော်လေးနဲ့အတူစင်တူဝစ်ချန်လုံးနေမှာပေါ့ဝစ်ချန်လည်းစောစောစီစီတွေ့အောင်လို့ပေါ့ပြီးတော့ဒီအင်ဂျင်နဲ့သူနေရာလည်းလိုက်မှာမှမဟုတ်တာလူအဖြစ်ပိန်ရှေလိုမျိုးတက်တိုင်ရောအဝက်ပတ်ထားတဲ့အတိုင်းပဲဘောင်မဝင်တဲ့ကောင်စီသူကစပွဲပေါ်မှာအတင်းချထားတဲ့ရေတံပိုးလေးရေတက်ခွက်ကိုငှဲ့ထည့်ရင်းနဲ့အသာပြုံးမိတယ်သူချစ်သူဖြစ်တဲ့သူရီချန်းစိန်ဆိုတဲ့ကောင်မလေးကကျွေးဝတဲ့မိသားစုအတိုင်းဝိုင်းကပေါက်ဖွာလာသူပြီးပြီးမန်တမျိုးကမျက်တာပေါ်မှာအမြဲတမ်းထင်ထင်နေပြီးတော့မျက်နှာကလည်းတည်တင်းနေလေးရှိတယ်။စကားပြောဆိုရမှလည်းဘသူ့ကိုမှလူမထင်ပါဘူး။ပြောစရာရှိရင်တော့ပက်ကနေပြောပြလိုက်ပြီးတော့တစ်ဖက်သားအပေါ်မှာတိတ်ပြီးတော့စာနာထဲ့ထွက်စဉ်းစားနေတဲ့လူမျိုးမဟုတ်ပါ။သူရီကရုပ်ကတိတ်အချောကြီးမဟုတ်ပါ။အသားကတော့တတိသမီးပြီးပြီးနေထိမခံလေးထိမခံတာကြောင့်ပန်းနှူရောင်တန်းပြီးတော့ဖွေးနှူနေတယ်။အစားကောင်းအထောက်ကောင်းကိုမမောလာတာကြောင့်ခန္ဓာကိုယ်က normal size ကနေပြည်သည့်ဘက်ကိုကူပြောင်းနေပြီဖြစ်တယ်။ဘဲသွားသွားကားလေးတဝီဝီနဲ့ဖြစ်ပြီးတော့လမ်းလဲသိမ့်မလျှောက်ရတာကြောင့်သူကဝါလာပြီနော်လို့အမြဲတမ်းပြေးနေရသူဖြစ်တယ်။အရေးရှိလို့သာကြည်ကောင်းနေခြင်းဖြစ်တယ်။တခါတရံစိတ်ပါရင်တော့ရေသွားကူတက်ပြီမဲ့သူစိတ်ပါတာက3လမှတစ်ခါလောက်ဖြစ်တယ်။
ဇန်နဝါရီဘာရီမှာသွားဆုံးဖို့သူကတိုက်တွန်းပေမယ့်ပင်မနဲ့အလို့ဆိုရင်တော့လေတောင်မချွန်ဘူးလို့ပြောထားတာကြောင့်သူကထက်လဲမတိုက်တွန်းတော့ပါ။ဘာပဲဖြစ်ဖြစ်အရန်မောင်းကောင်းကောင်းအသားဖြူဖြူနဲ့တတိသမီးပြပြအကောင်းစားရကြီးဝဲဝစ်စင်သုံးဆွဲနေတာကြောင့်သူရီချန်းစင်ကနမယောလူရောစိတ်ဝင်စားဖို့ကောင်းသူတယောက်ဖြစ်သွားတယ်။စိတ်ရင်းလေးကောင်းပေမယ့်ပါဇက်ကျန်းသာလေးရလွဲလို့သူရီကချစ်ချင်စရာကောင်းတဲ့ကောင်မလေးတယောက်သာဖြစ်ပါတယ်။နေစမ်းပါအောင်ပြောချင်နေတဲ့အဓိကကိစ္စဒါမဟုတ်ပါဘူး။စီတူအဆောင်အဟာမှာဘာလဲရှင့်ကိုကြိုက်နေရထားလားအာကိုမိန်းကလေးတယောက်ကိုအဲ့လိုကြီးမပြောချင်ပါဘူးသူရီယာအမလီဂျန်တလမန်အထာရီလာလုံနေစမ်းပါနဲ့ဘာဖြစ်လဲဟောက်တိုင်းမှန်ရပေါ့အဲ့လိုပဲပေါ့ကွာထားလိုက်ပါတော့သူရီကစီတူရဲ့ပုံစံကိုမျက်ခုံးရှုံရှုံနဲ့စိုက်ကြည့်ရင်းနဲ့ထားလိုက်ပါတော့လုံမနေနဲ့လေဒီကိစ္စအဲ့ဒီတိုင်ထားရမယ့်ကိစ္စမှမဟုတ်တာစီတူအဲ့ဒီဆောင်ကပြောင်းလိုက်တော့အာအဲ့လိုလည်းမပြောနဲ့လေကွာဒီဆောင်မှာအားလုံးအဆင်ပြေနေရပဲသူရီရလဲကွာဘာအဆင်ပြေရလဲအဲ့ဒီမိမနဲ့အဆင်ပြေနေရလားမဟုတ်ပါဘူးကွာဘာလို့အဲ့လိုမျိုးထင်နေရတာလဲသူရီရတဝင်းတုံနေလို့ပါတေချာစဉ်းစားကြည့်ရဆိုရင်သူနဲ့ကတဝင်းတုံစရာဘာအကြောင်းမှမရှိဘူးအေးစေးပဲသူရီရလက်သုံးစကားနဲ့ပြောမယ်ဆိုရင်တော့သူကဘာမှဝင်မအောင်ဒါဖြစ်ရင်ဘယ်သူတွေကဘာဝင်နေရလဲဟာပြောလေစိုးလေပါလားမဟုတ်ပါဘူးကွာသူရီပဲအုံနောက်နဲ့တေချာစဉ်းစားကြည့်ပါလားကိုကျန်လည်နေရတဲ့ပတ်ဝန်းကျင်မှာသူ့ထက်အထာကျတဲ့ဆော်ရီအများကြီးပဲအလန်းကြီးလည်းအများကြီးပဲသူနဲ့ကြမှာထိုးပြီးတော့ဇလန်းဖြစ်စရာလားပြီးတော့ကိုကတနေ့လုံးလို့အပြင်ထွက်နေရတာဘာကြောင့်လဲမှသူနဲ့တိတ်တွေ့စရာမရှိပါဘူးကွာကိုအပြင်ထွက်တဲ့ချိန်သူကအပြင်မှာထိုင်ဆောင်ပြီးတော့တမင်နှုတ်ဆက်တဲ့ချိန်ပဲတွေ့စရာအကြောင်းရှိရပါနောက်တစ်ခုကတော့သူရီဖုန်းဆက်ရင်ပေါ့ကွာသူ့အချိန်နေရတမျိုးမို့လို့ဟိုတနေ့ရတယ်မဲဟိုဖုန်းခေါ်တာကိုကြီးစားဆိုပြီးတော့သူ့ကိုပြပြခဲ့သေးရအဲ့ဒါကြောင့်မနက်ကဖုန်းဆောင်ချတော့တာနေမှာပေါ့အစုတ်ပလုံးမှတီးခံလိုက်ပါသူရီရဲ့သူရီရီစားမှာဟန်ဖုန်းမှမရှိပဲဒါတော့တီးခံမှာပေါ့ရှေ့တစ်ပတ်ထဲကျရင်ကက်ဖုန်းတွေရောင်းတော့မယ်လို့ကြားတယ်အဲ့ဒီကျမှပဲသူရီဆက်ပြီးတော့နော်အိုးကက်ဖုန်းကဘာလို့ရမှာလဲအော်ဒါပေမဲ့လည်းတင်းစေချီတန်နဲ့ဂျီရီမှမကင်နိုင်တာအဲ့ဒါကိုပဲမဲ့ကြတာပေါ့လူတိုင်းကတော့ဂျီကင်ချင်တာပေါ့သူရီရဲ့ဂျီကင်ချင်ကင်ရမယ်ရော့သူရီကပေါင်းမိအိတ်ကချဲမှာထိုးထည့်ထားတဲ့ဟန်ဖုန်းကိုထုတ်ပြီးတော့သူ့ရှေ့ကိုတွန်းပေးလိုက်တယ်သူကဖုန်းကိုတစ်ချက်ငုံကြည့်ပြီးတော့ဒါသူရီဖုန်းပဲမယူချင်ပါဘူး No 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 သူရီဖုန်းမဟုတ်ဘူးဟန်ဆက်တာသူရီရဲ့ဟန်ဆက်တဲ့ထည့်ပေးထားတာသူရီဟန်ဆက်အစ်စ်ချိန်လိုက်တယ်လေဒီတရနံပါတ်ကအစ်စ်ထည့်ပေးထားတာဒါစီတူကန်ရမယ့်ဖုန်းပဲစီတူကအယောင်လက်သွားတဲ့မျက်လုံးလေးနဲ့သူရီကိုကြည့်ပြီးတော့သူရီဝယ်လိုက်တာလားအဲ့ဒီအချိန်မှာဟင်းပွဲတွေလာချတာကြောင့်စကားစာပြတ်သွားတယ်သူရီကစီတူကိုစားဆိုတဲ့သဘောနဲ့မေးဆက်ပြပြီးတော့ကိုယ်တိုင်လည်းခုခက်ထည့်စားရင်းရနေဖုန်းတစ်လုံးပြည့်ဝနိုင်လောက်တဲ့အထိသူရီမှာပတ်စံရှိပါမလားစီတူရဲ့ဟမ်ဒါဖြစ်ရင်ငားပေးထားတာပေါ့သူရီကမျက်လုံးလှန်ကြည့်ပြီးတော့မပွင့်တပွင့်ဆိုတဲ့အခါမှာတော့စီတူကဟာကနေရှုံ့မဲ့သွားရတယ်သူရီကစီတူရဲ့သဘောရင်းမိစွာနဲ့ငားရဲဆိုတာသူများစီကငားပေးရမဟုတ်ပါဘူးပတ်စံနဲ့ငားရလည်းမဟုတ်ဘူးသူရီအန်တီစီကငားလာတာပါသူစီမှာကတ်မချိုးရသေးတဲ့ဖုန်းလေး၃လေးလုံးရှိရလေအဲ့ဒါသူစီကတစ်ခုတောင်းလာတာလောလောဆယ်စီတူကင်ထားပေါ့နောက်တော့ပတ်စံလေးပါလေးစုပြီးတော့ဝယ်နိုင်ရင်တော့ပြန်ပေးရမှာပေါ့စီတူလည်းတိတ်မသုံးနိုင်အောင်လေဟိုတက်နိုင်သလောက်စုပေါ့သူရီလည်းမဟုတ်ဘူးစုပြီးတော့ဆိုက်ပေးမယ်ဒါမှအဖက်တင်မှာပေါ့စီတူရဲ့နော်စီတူကခေါင်းတငိမ့်ငိမ့်နဲ့သူရီပေးထားတဲ့ Nokia ဖုန်းမမဲလေးကိုသဘောတကျကင်ကြည့်ရနေခိုင်ခိုင်အောင်ခြေစူးတင်ရမလို့ဖြစ်နေပြီပေါ့ဘယ်ရောက်ခိုင်ခိုင်လဲအော်အစားအကောင်မလေးကိုပြောတာပါတော်စမ်းမှာဘာမဝင်တဲ့ဟာတွေအကြောင်းစကားရိုက်ထည့်ပြောနေစမ်းမှာ ਨੇ ပြောထားမယ်နော်စီတူမင်းကလေးရင်းနဲ့ကင်းအောင်ရှင်းအောင်နေပါအတန်ကြားလို့ကတော့သူရိအစုံမစုံနဲ့နော်အဲ့ဒီအဆောင်ပါလဲတက်နိုင်ရင်မနေရင်ကောင်းတယ်တိုက်ခန်းတစ်ခုခုမှာတငယ်ချင်းနေနေစုပြီးတော့ငှားနေပါလားအော်အဲ့လိုကြတော့လဲတိတ်အဆင်မပြေဘူးကွာနေရက်လူကလဲတိုက်ချင်းကန့်ညီအောင်ပါလीဟိုကောင်ဒီစားတော့ကွန်တိုမှာအငိမ်ဖြစ်သွားပြီသူ့စပွန်ဆာမမကြီးကငှားပေးထားတာမိုက်တယ်စီတူကအားချတဲ့အင်းနဲ့ပြောလိုက်တဲ့အခါမှာတော့သူရိကမျက်စောင်းတစ်ချက်ထိုးရင်းရနေဗာလဲရှင်ကအဲ့ဒီယောက်ျားပိုင်းလုံးလေးကိုအားချနေရလားဟာအားမကြပါဘူးသူရီကအားကြရင်ကိုအစိုးရကြီးရအဲ့ဒါမျိုးတွေနောက်ကိုပါသွားပြီပေါ့ကိုသူရီကိုဘယ်လောက်ချစ်တယ်လဲဆိုတာသူရီလည်းအသိပဲကွာပြီးတော့အဲ့ဒီကောင်တွေက give and take တွေပါတယ်သူရီရဲ့ဟိုတယောက်လိုချင်တာကိုတယောက်ကဖြည့်ဆည်းပေးပြီးတော့အပေးယူနဲ့တိဆောက်ထားတဲ့အခိုက်အတန့်ကာလဆက်ဆံရေးတွေပါသူတို့ပတ်သက်မှုကတမျိုးပါကိုတို့လိုတဘဝလုံးအတွက်ရည်မှန်းထားတဲ့ချစ်သူလိုမျိုးတွေမှမဟုတ်တာဘာဝင်တဲ့ပတ်သက်မှုမျိုးမဟုတ်ပါဘူးကွာဟုတ်တယ်မလားစီတူကအေးစေးနူးညံ့စွာရှင်းပြရင်းနဲ့အပြုံးတစ်ခုနဲ့မေးဆက်ပြပေးတဲ့အခါမှာတော့သူရီကကျေနပ်စိတ်နဲ့ဘာမှပြန်မပြောမိပေနဲ့နှက်ခမ်းတွန့်ပြီးအသာပြုံးမိတယ်။စီတူကသူရီပကံလေးကိုဟင်းခတ်ထပ်ပြီးတယ်။ရေတန့်ထပ်ပြေးပြတာတွေကိုစတိုင်းပြုတ်လို့ပြီးတော့မှတခါတလေကျတော့လေကိုဘွားကိုသူရီနဲ့ပတ်သက်ပြီးတော့အားငယ်တယ်သီလား။ဘာအားငယ်စရာရှိလို့လဲ။
อ๋อตุรีรู้สันดานเนี่ยกูสันดานเนี่ยลีกว่าตุรีมีบาริยากูเล็กขนาดมันพอบุบตุรีเล็กขนาดพี่ยาวเองมั้งล่ะเฮ้ยกางกันดูจ้าไปเลยตัวอ่ะพี่ไม่ชิวเท่เนี่ยที่เราไม่มีจุดจอดแลนบีอ๋อปีที่เนี่ยแลนช่างไม่มาจันดีพี่แต่ยาเห็นทัวร์ตัวเอกมาอ๋อสิเปียร์เล็กเปียร์เนี่ยมีหน้าอุ้งชงไม่มีเลยตัววีอภิเษกเนาะในส่วนไหนว่าเราจะรู้ไหมตัวก็ลุลุลุยานเนี่ยอภิเษกก็เลยไปอ๋อยันจะชูตัวเลยจีอ๋ออภิโอ้ฮวาลีอภิใจเดออาซาจันเนี่ยตัวเว็บไม่รู้ว่าเฮ้ยกองป้ามาตัวอยู่ตัวเรียนเช่าเบี้ยมนี่เนี่ยจานเนี่ยแม่แต่เมียทวดใจเอวลาบูบินี่อ่ะเป็นวันตัวเว็บรู้เลยไม่เอางาเบี้ยวเสียชีเอ้ทายซันโอเคขมยาทายมาเป็นพี่เฮ้ตัวนั้นน่ารีดันเอ๋อปูจูจูดีไซน์ของพันบีอ๋อโซฟาบอมาก็กุ้งลีเวนทายลายอะไรสิเทมาร์โรตัวอยู่ลีนีบีพี่เจตัวพี่ก็ตัวคัดเจนซีบีอ๋อที่มังกรดูเมื่อพูดยาบีอ่ะเป็นเล่าจ้าวเลยพี่ติ้งมิจ้าดีบ่าวพี่บีเอ๋บาลูติ้งมิจ้ามาเลยงานนี้ท้าวเลยจอมเอ๋งานละจอบีกว่างานละจอบีตีเยล่ะเอ๋อะไรงานละจอมาเมื่อบาลีเล่าแค่เลยพี่อ๋ออ๋อกงพี่ว่ามาละที่นี่อย่างพี่อ๋อจะคุยเรื่องอะไรงาล่ะจ๊ะมาจ๊ะน้องมาเก้าหน้าแม่ทำยาป้ามันมาลูกเขยบ่าวพี่เฮ้ยมาเก้าหน้ามาลูกผู้บอกว่าเก้าหน้าอยู่แล้วไม่จะคุยมาลูกเขยเลยมาหูละจางบีตัวลูกมีว่าลูกเงากูว่าลีลาว่าสุราจังยงเป็นลูกเป็ดเดียวแต่ฉันเล่าดังยังลูกดังยังมาเล่าเนี่ยนาลีดังลาบยาบ่ไม่เอาไม่เอาลูกเงาเนี่ยอุจิใครเนี่ยโอโชใครเนี่ยมาหูเปล่ามีว่าลูกกูจะพอดียาลีดังเชียงลีดังเป็ดตียังลาใครเนี่ยลาจีใครเนี่ยว่าไม่เอางาสกาวเพี้ยนเจ้าไม่เนี่ยละอ๋อเนี่ยป่าเอพี่อ่ะป้ากว่าฮะพี่เอาเลยพี่ไม่รู้ท่าพี่อะไรเหรอให้กังยูดลุลุปอดลุลุตั้งไงนามาเส้นดลุลุลาลงนี่เนี่ยกว่าตายเอาจ่าลีจะยาวเทแค่ยาแค่เส้นมวยท่าไว้ป้ามาต้องมาจังอะไรมากูยาวมาอีน้าเอาไปช่วยแน่ช่วยลูกบีอ่ะต้องพิงบุหรี่ไปจัดเลยมีตลาต้องเนี่ยต้องเจอกูไม่เปลี่ยนตัวจีเลยสินถ้าเรางามาที่ยาวไม่มีเสียและติดทัวร์อะไรมาป้าเดียวเนาะงามยายกที่ยัดติดไว้เนาะไม่รู้ตามีดีแค่ไหนอ่ามาตีนายมาอู้พี่อะไรพี่อะไรจีชีดีฮะเว้ยเฮ้ยก้าวเมื่อวันจะกูไปท่าซะป้ามาล็อกอาจารย์น้ำมาเลยก้าวไปดูคุยอาทับีอ๋อป้ามาเย็นจังมาเลยก้าวต้องบอกพี่โมว่าเลยบีอ๋อป้าสู้ป้ามาน้ำมาเลยก้าวตู้พี่เอสก็ลงนี่ด่าเล็บยี่ปงนี่สวยเนาะตู้จะกูลงยาเสียชีโรมามหูบ้างสูบยาตะบีอ๋อจีมาตัวมาพี่ปารีตู้ว่าพี่อู้รอเงี้ยเจ้าบีบีป้ามาพี่มาเปลี่ยนไปเนี่ยกางหัวตางงบีอ๋อแค่นี้อะไรตัวมีด้าสูงมาตัวเงี้ยเซ็งกากาแต่ละงวยจีจวยว่าฉันตารามหูตีบ้างตัวพี่ก็เล่ากูเอ็มจันจูซารีพี่เขาเนี่ยมาเล่าเนี่ยเชิงอ่ะเชิงที่สูงมูนี่จะพี่รอเอ็นได้อาได้จูซาเกจินจ้าเซซูเนี่ยจะคู่กูพี่จอบีเอ็คามารอพี่อ่ะจะเข็นปวานเนี่ยมาดูรอเวเนี่ยย้าสว่าฉันตาจวยว่าลารีเล่าเงี้ยฉันเดียวพี่กูยาวลาเกบีพี่จีอยู่ๆสินเสร็จฉันตาลากีรามหูเพเนี่ยกูดูกูจนพี่รอเอ็นได้อาได้จูซาลากีจินจ้าจะลูกพี่ลายารากูพี่อ่ะเมียกงอยู่ลีชีเจแล้วอาจารย์บอกกูเลยเมียอุทัยชาติดูพี่ตาจ้าคนในนายพี่รอตู้ส่วนเลยพร้อมมาอายาดีมีชีบ้างแล้วกูเสมาเวนซาลูเมียยังใจมองสูบุนีราเบพี่ตาเลยตัวเลยตัวเป็นพี่เอ๋งาบส่งลงเงี้ยไปเลยมวยมีลงเงี้ยซาลารีกูเป็นลูกมาเชิงคงแข็งซาจิลูไม่ยาวบ้างตัวใหญ่จานเนี่ยจ้าวนี่ส่วนในเนลูกแข็งซาอย่างไรจ้าววิวิกาชาวนี้จันทาพี่เลยอภิมาตาตัวพันธ์เสชิลูกาโรตัวตัวเรกูพันยูจินายเมสวีเป็นเล่าตามยานในโอเคยามเลสรามติโรบาเฮ้ยก้าวงาพี่นี่อะไรอยู่จ้าล่ะตัวสิบยี่สิบเนก้าวจะเช็คกูไปโรจ้าวอะไรพี่อ่ะเฮ้ยจ้าเรสวีเลยที่เป็นหน้าวิบิโอคู่เป็นหน้าทวดาเวมล่ะเก็บโยเมนบาลูกผู้สนาทาเลยจันโอไม่มาอยู่ผู้สนาทาเลยพี่ป้ากว่าเขาเดลี่พี่เอ๋ไม่มาอยู่ไหมไม่มาอยู่ไปเลยใช่ไหมพี่เล่าเธอไม่มาไหมจะนอนเธอมาเก้าจะนอนไม่มาว่าพี่เล่าเธอมาเล่าใครไม่รีพี่จะเอาลูกเดียวที่ยาดีอะบ่จะนอนสิจะมาเก้าละอืมพี่เอริกามาโรพี่ก็ตัวมีลงจีพิวจีพี่อ๋อเฮ้ยก็เมนทัวร์ตัวสันทัวร์ตัวรักกว่าตัวเปล่าตาพี่รับบ้ามาพาลูกเลยพี่เอ๋เฮ้ยก็ตัวสูตัวเมนมีหน้าอ่ะงามจีจิ้งเมนจะไม่ยากจนในเด็กเก่ามาละไม่บ้าหรอกลูกจุ๊บไม่เส้นสาวไปเนี่ยไม่มาอยู่บุรุษเส้นสาวเนี่ยกว่าไม่เอามวยอะไรวันยี่สิบเอ็ดกว่าน่าเลยล่ะฮึมอ่ะพี่อะไรวันยี่สิบยังอ่ะพี่เลี้ยงกูเลี้ยงมวยอะไรมาหัวไปเนี่ยเฮ้ยกังเจสุกันงามาป้าไปเนี่ยไม่พี่มาลำล่ะกว่าน่าเลยล่ะอ๋อเฮ้ยล่ะไม่ตีบ้าหูตาอ่ะพี่อ่ะไม่เอ็ดชะโตแล้วโตเนี่ยเจริญลูกตาเนี่ยพี่ตัวละล่ะลูกตาอยากบอกพี่ไปจะรอจูซากี่อะไร
အဲ့ဒီမိကုံးကိုတော့သူ့အဖေကပါဇက်ကမဖြေတော့ပါသူ့ကိုကန်ဖို့ခြေထောက်ကိုမလိုက်တာနဲ့သူကလည်းအတွေ့အကြုံရင့်ကျက်နေသူပြီးပြီးဖြက်ခနဲထပြီးတော့ပြေးပါတယ်အိမ်ထဲကနေအမောတကောထပြေးလာရင်းနဲ့ခြံထဲမှာရပ်ထားတဲ့ကားပေါ်တက်ပြီးတော့အမြန်မောင်းထွက်လာရတယ်အခုမှပဲအသက်ကိုဝဝရှူရတော့တာဖြစ်တယ်သူကကားမောင်းနေရင်းရနေပြီးတော့လေးတချွန်ချွန်နဲ့ချက်သူနဲ့ချိန်ထားရကိုအမြန်ကိုမောင်းလာခဲ့တယ်ဆန်နီနဲ့ချိန်ထားတဲ့ကော်ဖီဆန်လေးကိုရောက်တဲ့အခါမှာတော့ဆန်နီကအရင်ကြိုရောက်နေပြီဖြစ်တယ်။သို့တော့စိတ်ကောက်တဲ့အမှုရာလုံးဝမရှိပါ။သူ့ရဲ့ချက်သူဆန်နီကရုပ်ချောသလောက်သဘောမနှုံးအလွန်ကောင်းပြီးတော့သူ့အပေါ်မှာလည်းထင်ထားတာထက်နားလည်ပြီးနိုင်တဲ့သူဖြစ်တယ်။ဆန်နီကခါထီလူတဲ့ဆန်တွင်ရှိကြီးတွေနဲ့ဖျောင်းရုပ်လေးတရုပ်လိုတွေ့တွေ့ပြောင်ပြောင်လှပသူဖြစ်တယ်။စကားပြောရင်လည်းတူတူတသက်နူးညံ့ပြီးတော့ရင်ဆဆရှိသူလေးဖြစ်တယ်။သူဝင်လာတာကိုမြင်တဲ့အခါမှာတော့ဆန်နီကပြုံးပြီးတော့ခေါင်းလေးဆက်ပြတယ်။သူကဆန်နီရဲ့ဘေးခုံမှာဝင်ထိုင်ပြီးတော့စောင့်နေရတာကြာပြီလားဆန်နီ Sorry ကွာအိမ်ကထွက်ခါနေကြတော့မှဘိုးတော်နဲ့တိုးနေလို့ရှင့်နေရာနဲ့မနှဲလို့အောင်ဖြေးလာရတယ်။ဆန်နီကသူ့ရှေ့မှာချထားတဲ့အေးအေးဖန်ခွက်ကိုသူ့ရဲ့ရှေ့ကိုတွန်းပို့ပေးရင်းကနေအေးစိတဲ့အပြုံးလေးနဲ့ငေးကြည့်ပြီးတော့အမောဖြေတောင်းလိုက်အောင်တော့မှမောင်ဖြေနဲ့လည်းအစဉ်ပြေပြေနေမပေါ်မောင်ရဲ့မိဘရင်နဲ့တိုက်ခတ်မလုပ်ပါနဲ့။သူကဆန်နီရဲ့ဖြော်ရည်အေးအေးကိုအားရပါရကောက်မော့ပြီးတော့မှဆန်နီကိုပြုံးပြီးတော့ငြိမ်ကြည့်မိတယ်။ဆန်နီရဲ့လေတန်ချိုအေးစကားတွေကဖြော်ရည်အေးအေးလိုပဲသူ့နာရီကိုချုံမြအေးစေးစွာနားကြောနဲ့ဆင့်ပြီးတော့ဖြတ်သန်းစီစဉ်သွားတယ်။အဖေရဲ့စကားတန်နေနဲ့တော့ကွာလိုက်တာ။သူတို့ယောက်ျားလေးတွေကမိန်းကလေးတွေပွားစီပွားစီလုပ်တာကိုခံနိုင်ရင်မရှိပေမဲ့လေတန်ချိုချိုအေးအေးလေးနဲ့နားဝင်အောင်ပြောတာကိုတော့အင်မတန်နှစ်သိမ့်ကျင်းနေပါတယ်။ကိုယ့်ရဲ့အစမပြေမှုတွေကိုချစ်သူကနားလေလက်ခံပေးပြီးတော့ပြုံးပြီးနှစ်သိမ့်အားပေးရလောက်တည်နှူဖို့ကောင်းတာမရှိဘူးလို့ထင်ပါတယ်။သူကဆန်နီရဲ့လက်ချောင်းလေးတွေကိုဆွဲယူဖြစ်ညှစ်လိုက်ပြီးတော့အတိုက်ခံမလုပ်ပါဘူးဆန်နီက။အတိုက်ကိုမလုပ်ရဘူးအခန်းကြီးပဲ။မောင်ကအမြဲခံပတ်ပဲလေ။ဆန်နီကသူ့စကားကိုသဘောကျသလိုနဲ့အသာအရာရှိမောပြီးတော့သူ့ပခုံးကိုဖြတ်ခနဲပုတ်ပါတယ်။မောင်ရဲ့ကို့ကိုမွေးထားတဲ့ကို့မိပါပဲဟာ။ဘာပဲပြောတီးခံမှာပေါ့။ကိုဖေစကားအောင်နားထောင်ရမှာပေါ့ဟာကွာ तू ကပါမတော်အသေးရဲ့ရောက်ကတိကြီးဘက်ကနေပြီးတော့ပါနေပြန်ပြီဆန်နီပဲစဉ်းစားကြည့်ကွာဖွဲရတာဘာမှမကြသေးဘူးအလုတ်ထဲဝင်ဖို့ပြောနေပြီဒီသားလေးတယောက်ရှိရအလားကြည့်ထားမယ်တော့စိတ်မကူခိုင်းစားဖို့လောက်ပဲစဉ်းစားနေရမောင်ကလေကွာအဲ့ဓာရီပေါ့မကြွမဖြစ်သေးဘူးဆိုတာမောင်ဖေကလည်းတားယောက်ကြလေးတယောက်ထဲမွေးထားတာအားကိုးချင်မှာပေါ့မောင်ရဲ့သူများရဲ့ဆိုလို့ရှင်ဆယ်တန်းအောင်ပြီးကြရအောင်တက်ဖက်နဲ့အလုံးလုံးနေရလေဆန်နီကလည်းမောင်အလုံးလုံးစီစဉ်တာပဲမောင်ရဲ့ဟာကွာသူများရင်လည်းမနှိုင်းရှယ်စမ်းပါနဲ့လူတွေမှာကန့်ချင်းမတူကြအောင်အကျိုးပေးချင်းမတူကြအောင်ဆန်နီရဲ့ငင်းငင်းအေးအေးနေရမယ်လူတွေကကန်စားတာငင်းငင်းလေးကိုနေရတာလေကိုဘဝကနေလို့ရလို့နေတာပဲကွာသူများတွေကနေလို့မရလို့မနေပဲနဲ့အောင်တက်ဖက်နဲ့အလုံးလုံးကြတာတချို့လူတွေကအဲ့ဒါကိုမနာလို့လို့ပြောကြတာအလုံးလုံးဖို့လိုတဲ့သူတွေကလုံးကြတာပေါ့ကွာမလိုတဲ့သူကမလုပ်ဘူးပေါ့မောင်လေတသက်လုံးကြီးတော့ဒီလိုပဲနေမလဲလုံးမှာပေါ့အခုဟာအဖေကနေတိုင်းညော့စီးပြီးထုံနေတာတကယ်လေးတယ်စောစောစီးစီးလောကကိုရင်ဆိုင်တော့စောစောစီးစီးအတွေ့အကြုံရှိတာပေါ့မောင်ရဲ့အေးကွာဆန်နီပြောတာလည်းဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့တယောက်တည်းတော့ရင်မဆိုင်ခြင်းဘူးသူကဆန်နီဘက်ကိုရင်ပြီးတော့ခက်ချွဲချွဲပြောလိုက်တဲ့အခါမှာတော့ဆန်နီကသူ့ကိုမျက်လုံးတောက်ကန့်ကြည့်ပြီးတော့တယောက်တည်းရင်မဆိုင်ခြင်းလို့ဘယ်နှယောက်ရင်ဆိုင်ခြင်းတာလဲမောင်ရဲ့ဩဆန်နီနဲ့အတူတူရင်ဆိုင်ခြင်းတာပေါ့တော်ပါတော့အလုတ်ကဖြစ်မရှိပဲနဲ့ဟာအလုတ်ကအခုလို့အခုရပါရဲကွာမိမအခုယူခြင်းလို့အခုရတာမှမဟုတ်တာကိုစန်နီနဲ့အတူတူနေခြင်းပြီကွာကိုတို့လက်ထပ်ကြရအောင်လေနော်စန်နီစန်နီကသူ့ကိုရေဝေဝေမျက်လုံးလေးနဲ့ငေးကြည့်ပြီးတော့မောင်ရဲ့လက်ထပ်ဖို့ဆိုတာစဉ်းစားပြရစီအောင်မောင်မိဘတွေကစန်နီနဲ့မောင်ကိုသဘောတူမှလဲလားဟင်ဒီလိုကြတော့လေသူကဆန်နီရဲ့အပြောလေးကိုသနာပြီးတော့ခေယူနာတက်သွားပြန်နေဆန်နီတို့မိသားစုကတိတ်ပြီးတော့ပြေဆုံးရှာတာမဟုတ်ပါဆန်နီမကအမေမရှိတော့ဘဲနဲ့အဖေအားလည်းနောက်အိမ်တောင်နဲ့ဖြစ်ပြီးတော့ဆန်နီကအတော်အပြူကြီးနဲ့နေရသူဖြစ်တယ်ဆန်နီကကွန်ပျူတာသင်တန်းလေးတစ်ခုကဝန်ထမ်းဖြစ်ပြီးတော့သင်တန်းမှာသူနဲ့ဆုံတွေ့ချင်ချင်ခဲ့ကြသူတွေဖြစ်တယ်ပြောရမယ်ဆိုရင်တော့သူနဲ့ဆန်နီတို့ရဲ့အခြေအနေကတော်တော်လေးကွာခြားတယ်လို့ပြောလို့ရတယ်။ဆန်နီကထူးခြားတဲ့ဘဝဘေးကုသိုလ်အရာအင်မတန်ကြည့်ကောင်းတဲ့ရုပ်ရည်ရူပကလေးကိုပိုင်ဆိုင်ထားရောင်းအောင်လွှဲပြီးတော့ဘာမှတော့မဆရာမရှိသူဖြစ်ပါရယ်။သို့တော့သူကဆန်နီကိုအင်မတန်ချစ်တယ်။ဘဝတစ်ခုလုံးအတွက်ရည်ရွယ်ပြီးတော့ချစ်တယ်။သူကဘဝမှာလည်းဘာမှတိတ်လေးနဲ့မထားပါ။ပို့ပို့ပပနဲ့အေးအေးဆေးဆေးပဲဖြတ်ကျော်လို့သူဖြစ်လိမ့်ရ။ကိုတကယ်ချစ်တော်သူကိုတွေ့ရတဲ့အခိုက်မှာလည်းအားလုံးအဆင်ပြေနေသူပြီးပြီးစောစောစီစီလက်ထပ်လိုလာပြီးဖြစ်တယ်။ပြီးတော့ဆန်နီကအောင်သက်ခြေသူလေးဖြစ်တာကြောင့်သူမိဘတွေကလည်းနားလည်လက်ခံနိုင်လိမ့်မယ်လို့မျှော်လင့်ထားတာကြောင့်ဖြစ်ပါတယ်။သူကဆန်နီရဲ့လက်ကလေးကိုကျဉ်နာစွာနဲ့ဆုပ်ကိုင်ပြီးတော့
သဘောတူမှာပါဆန်နီရဲ့ဆန်နီကမောင်းထက်တောင်လေးမှသေးရပဲဟာပြီးတော့မောင်းမိပါရီကအဆင်တန်းခွဲခြားတဲ့စိတ်မျိုးမရှိပါဘူးမောင်းဖေဆိုလို့ရှင်မရှိတဲ့ဘဝကနေပြီးတော့စူးစမ်းရုန်းခံခဲ့ရတာဆိုတော့မရှိလို့လေသူကအထင်မသေးဘူးမနိုင်ဘူးမရှိရလူတွေဆိုလို့ရှင်စူးစမ်းခြင်းစီရှိအောင်လို့ကိုမြေတော်မြောက်ပေးသေးတယ်အဲ့လိုပဲဆန်နီကိုလည်းအလုံးလုံးတဲ့သူဆိုတော့အဖေကသဘောကျမှာပါတရက်လောက်မောင်းအိမ်ကိုလိုက်ခဲ့ပါလားမိတ်ဆက်ပေးမယ်လေအိုးနေပါဦးမောင်ရဲ့စောပါသေးရဲ့ဆန်နီမလိုက်ရသေးပါဘူးကဲဒါဖြစ်ရင်ဘယ်တော့လိုက်မှာလဲပြော။နောက်တော့လိုက်မှာပေါ့မောင်ရဲ့။မောင်သာမောင်အိမ်နဲ့အဆင်ပြေအောင်လုပ်ပါ။မောင်အလုံးလုပ်ဖို့လဲစဉ်းစားအောင်နော်။စဉ်းစားပါရဲကွာစဉ်းစားပါရဲ။ဆန်နီကိုတခုမေးပါအောင်မယ်။ဆန်နီမောင်လက်ထက်ချင်စီကိုရှိရလားဟင်။သူ့အမေကြောင့်ဆန်နီကသူ့ကိုမျက်လုံးညိုကြည့်ရင်းနဲ့အသာကြည့်ပြီးတော့တက်ပြင်းနုနုလေးကိုချတယ်။ပြီးတော့သူ့လက်တွေကိုသူ့မကတက်ပြန်ခက်ဖွားဖွားလေးစုပ်ကိုင်လာတယ်။ဘယ်လိုမေးလိုက်တာလဲမောင်ရဲ့။အဲ့ဒီစကားကဆန်နီရဲ့အချစ်ကိုမယုံဘူးလို့တွေးဝိုက်ပြီးတော့ပြောလိုက်တာလည်းမတူဘူးလားမဆိုင်ဘူးလေဆန်နီချစ်တယ်ဆိုတာကိုယုံပါတယ်ဒါပေမဲ့အချစ်နဲ့အိမ်တော်ကြီးဆိုတာဒွန်တွဲနေတတ်တာမှမဟုတ်တာအချစ်ကိုတစ်မျိုးဆုံးဖြတ်ပေမဲ့အိမ်တော်ကြီးကိုလည်းတစ်မျိုးဆုံးဖြတ်ကြရင်လည်းရှိတာပဲလေဆန်နီကဒီတစ်ခါမှတော့သူ့စကားကိုသဘောကျတယ်လို့နဲ့ပြုံးပြီးတော့မောင်ကစကားကြီးတက်နေလိုက်တာအဲ့လိုမဟုတ်ပါဘူးမောင်ရဲ့မောင်လည်းအိမ်တော်တစ်ခုကိုထူထောင်ဖို့အဆင်သင့်မဖြစ်သေးဘူးမလားဆန်နီတို့အသက်အရွယ်ကြီးကနေမယ်ဆိုရင်လည်းလွတ်လွတ်လပ်လပ်နေလို့ရတဲ့အရွယ်ကြီးပါဒီချိန်မှာသစ္စာရှိရှိနဲ့ချစ်နေဖို့ကအထူးပဲမလားကဲပါမောင်ရဲ့မောင်သာမောင်အဖေနဲ့အဆင်ပြေအောင်ကြိုးစားပါဆန်နီကမောင်ကိုအားကိုးချင်တဲ့သူပါနော်မောင်ကတော့လေသူများတွေကဒီအရွယ်မှာပျော်လို့ပါလို့ခဲလို့ကောင်းနေတုံးပဲရှိသေးရမောင်ကမှအိမ်တော်ကြချင်နေရတယ်လို့အဲ့ဒါမင်းကိုတကယ်ချစ်လို့တန်ဖိုးထားလို့ဗောဆန်နီရဲ့ဟွန်းသူပဲအပြောကောင်းကဲဆန်နီတောက်ဆရာရှိရာတောက်ပြီလို့ရှင်တကုံဆန္ဒသွားရအောင်ကွာဟွန်းဘာလို့မလို့လဲမောင်တနေ့ကွာသွားရင်းလာရင်နဲ့ဖက်ရှင်ဆိုင်ဒီဇိုင်းမှာအင်ကြီးစင်တူလေးတွေ့ရအရမ်းမိုက်တာပဲအဲ့ဒါမဝယ်ဖြစ်ခဲ့ဘူးလေဘာလို့လဲရင်ပတ်စံမပါလို့လားမဟုတ်ပါဘူးငတိမတယောက်ကလည်းမောင်နဲ့အတူတူပြိုင်တူလို့မြင်တာဆိုတော့လူဝယ်ကြရင်နဲ့သူကရသွားတယ်မောင်လည်းမိန်းကလေးနဲ့ပြိုင်ပြီးတော့မလူချင်တာနဲ့ထွက်လာခဲ့တာစိတ်ထဲမှာတော့အဲ့ဒီအင်ဂျီကိုမိန်းကလေးဝတ်ရောယောက်ျားလေးဝတ်ရောအရန်ကြိုက်နေရဆန်နီဝတ်ရင်လည်းအရန်လာမယ်ဆိုတာသိတယ်ဟိုငတိမအဖြစ်လူကခက်ကြီးကြီးနဲ့သူနဲ့မတော်ပဲနဲ့စုဝင်နေရဲ့အဲ့ဒါစိတ်ထဲမှာဆန်နီအတွက်ကိုအချွေးတင်နေတယ်လို့ခံစားနေရတယ်အခုစင်တူသွားဝယ်မလို့လीနိုးဘော်ရီဆိုင်မှာတော့ရှိမလားပဲရပါတယ်မောင်ရေမဝယ်ပါနဲ့ပတ်စံကုန်ပါတယ်နိုးဘော်ရီဆိုရင်လည်းနှစ်ထည့်ဆိုရင်တော်တော်ကြီးကျမှာဟာကွာအလွန်ဆုံးကြာရင်6,000ပေါ့အဲ့လောက်ကတော့အေးစေးပါဘာဖြစ်လဲသွားမယ်ကွာလာမောင်ရေအဲ့ဒီ6,000ဆိုတာဆန်နီရဲ့တလားလောက်ခဏီပါရှိရဲ့ရှင်သိရလားတီရောဘာလို့ ਆ မှာလဲဆန်နီကအဲ့လောက်ထိတွေးမနေစမ်းပါနဲ့ကဲတော်မယ်လားမောင်လည်းတော့ခတ်တော့တာပဲနော်ဆန်နီကညင်းညင်းညူလေးပြောပြီးမဲ့သူ့နဲ့အတူလိုက်လာပြီးရင်သူ့လက်မောင်တွဲပြီးတော့အလားအပါအစမ်းပြားပစ္စည်းတွေကိုစိတ်မဝင်စားရှာတဲ့တီကောင်မလေးကဒီဘက်ခေတ်ထဲမှာတော့တကယ်ကိုရှားပါအဖို့တန်ကောင်မလေးပဲဖြစ်ပါတယ်ဟဲလေးတချင်းနဲ့ရလို့အောက်သက်ကြီးတဲ့ကောင်မလေးကိုသူကအိုစာတာကောင်းဖို့အတွက်ရွေးချယ်လိုက်ပြီးဖြစ်တယ်သူ့အပေါ်မှာဘာအယောင်မှမပါဘဲနဲ့မျက်မျက်နှုံနှုံချစ်ရှာတဲ့အမဲကြီးယူဆိုင်တဲ့ကောင်မလေးကသူ့အတွက်ရူရမှုကောင်းလေးပေးလာမယ်အိမ်တော်ရှင်မကောင်းလေးအဖြစ်လဲမျှော်လင့်ရသေးတယ်။ဆန်နီနဲ့သူဘဝတစ်ခုပေါင်းဖက်ရမယ်အရေးကိုသူကရင်ဘတ်ကြီးနဲ့အပြည့်မျှော်လင့်ရှင်ခံပါတယ်။အဲဒီလောက်ထိကိုချစ်ရတာပါ။သူရီကရေချိုးကောင်းလျှော့ပေးတဲ့အခါလမ်းဆန်းတဲ့စိတ်တွေနဲ့အိမ်ပေါ်ကနေဆင်းလာခဲ့တယ်။ကျန်းတိုက်နေတဲ့အိမ်ပေါ်ကောင်မလေးကိုကော်ဖီတစ်ခွက်သွားဖြော်ခိုင်းလိုက်ပြီးရနောက်အေဂန်နဲ့ဆလောင်းကိုဖွင့်ပြီးတော့ MTV line တစ်လိုင်းကိုကြည့်နေရင်းရနေစီတူထံကိုဖုန်းခေါ်လိုက်တယ်။သူတွေကစီတူထံမှာဖုန်းရှိနေပြီဖြစ်ပေမဲ့သူ့ကိုတိတ်မခေါ်စေဘဲနဲ့ကိုကသာခေါ်တာများတယ်။ညနေနဲ့ဖုန်းပြောကြဖို့ဆိုရင်တော့သူတွေကအမြင်စတင်ခေါ်တတ်တယ်။ပြောရရင်တော့ရှားသမျှဘက်ဆန်အဝတ်စားဖို့နဲ့ကုန်နေတဲ့စီတူကိုဖုန်းဖီရီထိမှဆိုတာကြောင့်ဖြစ်ပါတယ်။ဟော၊လိုင်းဝင်သွားပြီ။လိုင်းက3-4ချက်ညီပြရနောက်တစ်ဖက်ကစီသူကဖုန်းဖွင့်ကင်ပါတယ်။သူရီပြောဘယ်ရောက်နေရလဲ။ဘီလီယက်ခံမှာတငယ်ချင်းနေနဲ့။အော်ဒီနေ့ပြောတော့ရှူတင်ရှိရဆို VCD ရိုက်မှာပါ။အဲ့ဒါပြတ်သွားတယ်။မနေ့ပြောင်းရွှေ့လိုက်တယ်လေ။ကန်တော်ကြီးထဲမှာတနာရီလောက်ပြီးမယ်နဲ့တူတယ်။သူရီလာခဲ့ပါလား။အားရင်တော့လာခဲ့မယ်လေ။အောင်မယ်။အားရင်တော့ဆိုတော့သူရီကဘာလို့ရှိရမှလို့။ကြည်စမ်းကြည်စမ်းဒါရှင်ပြောစရာလား။ဟုတ်တယ်လေ။ကိုကအလုံးနဲ့အကင်နဲ့သူရီထထတော်တာရမလား။ဟောအလုံးကြီးအကင်ကြီးကိုနှိမ်ပါကွာနှိမ်ပါ။သူကလေတံပြော့ပြော့လေးနဲ့ပြောလိုက်တဲ့အခါမှာတော့သူရီကနည်းနည်းတော့စိတ်မကောင်းဖြစ်သွားရတယ်။သူရီကကိုကိုကိုမညာစတဲ့ဝေပြန်ရရင်တော့ဗဇက်စီတိတ်မဆောင်တတ်တဲ့မိန်းကလေးမျိုးဖြစ်တယ်။သူများကိုစိတ်ထဲမှာမတွေ့ရင်တော့ပက်ခနေပြောပြဖို့ဝင်မလီတတ်ပါ။
သို့သောစီသူဟာအံ့ဩစရာကောင်းလောက်အောင်ပင်သူရိအပေါ်မှာတီးခတ်နိုင်သူဖြစ်တယ်။သူရိကသူ့ကိုတစ်ခုခုပြန်ပြောလိုက်ရင်ဘယ်တော့မှစကနိုင်မလွတ်တတ်ဘဲနဲ့အမြဲတီးခတ်လေးရှိတယ်။သူကတီးခတ်ရင်းနဲ့ပဲသူရိကိုအနိုင်ယူနေသလားတော့မပြောတတ်ပါ။သူအဲ့ဒီလိုတီးခတ်လေးလေးဒီယောက်ျားဟာသူရိဘဝအတွက်အသင့်တော်ဆုံးယောက်ျားဖြစ်လေလေဆိုတာကိုကြားလာလေလေလက်ခံရလေဖြစ်လာတယ်။ဒီမှာရှင်ယောက်ျားမဟုတ်ဘူးလားစီသူ။ဟုတ်တယ်လေမယုံလို့လားဘယ်လိုသက်သေပြရမှာလဲ။တော်စမ်းမှာမဟုတ်တာတွေရှောက်ပြောမနေနဲ့ယောက်ျားဆိုရင်ဘာဖြစ်လို့သူတွေပြောသမျှခေါင်းငုံပြီးတော့ခံနေရတာလဲယောက်ျားတော့ယောက်ျားပါပဲဒါပေမဲ့ကိုကယောက်ျားဆိုတဲ့နေရာမှာတခုပိုတယ်ဟမ်ဘာဖြစ်တယ်ဩဒီလိုလေယောက်ျားဆိုတာနဲ့တည်းမလုံလောက်သေးဘူးယောက်ျားနောက်ကကောင်းထိတ်လိုက်အောင်လေကွာအဲ့လိုမျိုးပြောတာကိုကယောက်ျားကောင်းအဲ့ဒါကိုဆိုလိုတာယောက်ျားကောင်းဆိုတာမိမနဲ့ပြန်ပြီးတော့ရမဖြစ်ဘူးကွာအဲတီးခံစိတ်ရှိရဲ့တိလားဩအဲ့ဒါဆိုသူတွေကတော့မိမကောင်းမဟုတ်ဘူးပေါ့လေကိုအဲ့လိုတော့တခေါက်မှမပြောမိပါဘူးနော်တော်စမ်းမှာစကားတက်တိုင်းရှောက်ပြောမနေနဲ့တော်ကီရီကတော့လမ်းနေရပဲနော်ဘီလီယက်ဝိုင်းမှာဘလောက်ကြာနေလဲမပြန်သေးဘူးလားပြန်မှာပေါ့ဘာလို့ဆွပြန်ခိုင်းနေရတာလဲအိမ်မမဟုတ်တာပြန်ကျင်နေဆိုတဲ့စိတ်မျိုးကမရှိဘူးမဖြစ်တာလို့တော့ပြန်နေရတာပဲရှိတယ်အိမ်ပြန်ရောက်လို့အမောပြေစရာလေးရလဲရှိတာမဟုတ်ဘဲနဲ့အဲ့ဒီအပြောကြောင့်သူရီမှာတကယ်ပဲစိတ်မကောင်းဖြစ်သွားရတယ်။စိတ်မကောင်းတာကြောင့်ဘာစကားမှတော့မဆက်မပြောနိုင်တော့ပါ။အဲ့ဒီအချိန်မှာပဲပေါ်တီကိုအောက်ကိုထိုးရက်လာတာကသူရီအဖေရဲ့ကောင်ဖြစ်တယ်။အဖေဝင်လာတာမြင်တာကြောင့်သူရီကစကားစဖြတ်ပြီးတော့ဖုန်းချဖို့ပြန်နေ။စီတူညချောင်းမှဖုန်းခေါ်လိုက်တော့မယ်။ Okay see you နော်။Bye bye သူရီကဖုန်းကိုဘောင်းမီအိတ်ထဲအသာထိုးထည့်ပြီးတော့ဝင်လာတဲ့ဖေဖေကိုမျက်နှာချိုသေးပြီးတော့ပြန်လာပြီလားပါလားနဲ့ယူချင်အောင်ဆောင်ပြီးထိုင်ရာကနေလစ်ဖို့ပြင်နေ။သို့သောသူရီအဖေကပါတယ်။သူရီကိုခက်တင်းတင်းကြည့်ပြီးတော့"ကဲမိသူရီထိုင်စမ်းမအောင်။ညီကိုတွေ့ရခဲ့လို့ဝမ်းသာလိုက်ကြ။ဒီနေ့တော့မဟုတ်ကြစောတော့မှာပဲ။အိမ်မှာထူးထူးခြားခြားတွေ့ရလို့လေ။""ဩဖေဖေကလည်းတားပါခြင်းပဲ။တွေ့ချင်အချိန်မီဖြစ်ပါရဲ့။ဖေဖေကသူရီရဲ့ VIP ပါ။ဒီဖေလေးတစ်ယောက်တည်းရှိတဲ့ဟာ။"ဟဲဟဲဟီဟီလေးနောက်ထားစမ်းပါအောင်ပြီးခဲ့တဲ့လကညီဖုန်းပေးဘလောက်ကြလဲရှင်ဟိုသူရီကအဲ့ဒီမိကုံကိုရုတ်တရက်အပြေးချက်ပြီးတော့ဘာပြန်ဖြေရမှမသိဖြစ်သွားတယ်။အရင်လကဖုန်းပေးက13,000ကျော်ကြာသွားတယ်။ပြောရရင်တော့သူရီဖုန်းပေးကိစ္စတွေကိုဖေဖေကလိုက်သိနိုင်စရာအကြောင်းမရှိပါ။မိမိကပဲတအိမ်လုံးကဖုန်းတွေကိုတိုင်ခံပြီးတော့ပေးဆောင်တာဖြစ်တယ်။ကြားသင့်ငွေတွေကိုစုပြီးတော့မိမိကတစ်ယောက်ယောက်ကိုသွားဆောင်စီလိုက်တဲ့နည်းကိုပဲအိမ်မှာကျင့်သုံးတာများပါတယ်။သူရဲ့ဖုန်းပေတွေများရခြင်းနဲ့ပတ်သက်ပြီးမိမိကနည်းနည်းစုပေးမယ်ဒီကိစ္စကမိမိရဲ့ဖိုက်ကိုသူရီကောင်းတဲ့နှက်ခါမခွေလိုက်ရပါအားလုံးအဆင်ပြေချေချောမမောအခုတော့ချက်စွာသောမွေးဖခင်ရဲ့နားဝါကိုဘလို့များပေါက်ချောင်းသွားခဲ့လဲတော့မပြောချက်ပါဟေ့မိသူရီဘာမှညဏ်ညဏ်တက်တွေထုံမနေနဲ့ညီဖုန်းပေဘလောက်ကြတယ်လဲဆိုတာငါသိပြီးသားညီပါဇက်ကဖြေတာကိုကြားတယ်လို့မင်းနေရဖေဖေကလည်းတည့်ရတာနဲ့မင်းနေသေးရဲ့ကဲကဲကဲပြောစမ်းပါဦးတလာရဲနဲ့နှစ်သိန်းကြောင်ဘယ်ရင်နဲ့ညာဖုံးပြောနေရလဲ overseas တွေခေါ်ရလဲမဟုတ်ဘူးငါရောညီမေရောဒီအိမ်ဖုံးရောရုံးဝဖုံးတွေရောအားလုံးပေါင်းတာတောင်ညီတယောက်ဆံမရှိဘူးမိသူရီရဲ့ပြောစမ်းပါဦးဘာအတွက်ကြောင့်ဒီလောက်ကြာရတာတော့သူရီကစိတ်ပြတ်စွာနဲ့နှက်ခေါင်းရှုပ်ပြီးတော့ခေါင်းကုပ်လိုက်မိတယ်သူရီအဖေကမိသူရီလို့ခေါ်ပြီးဆိုရင်တော့ပြဿနာတစ်ခုခုတက်ပြီးဆိုတာသဘောပေါက်ရတယ်ဒီအိမ်မှာသူရီကိုဘယ်သူမှမိသူရီလို့မခေါ်ပါသူရီရဲ့အမိတောင်မှမခေါ်တာဖြစ်ပါတယ်သူရီကကိုယ့်ကိုမိသူရီလို့ခေါ်တာလောက်မုန်းတာမရှိပါလူကိုတဆစ်နေပြီးတော့ခေါ်တယ်လို့အမြဲခံစားရတယ်သို့တော့ခေါ်တဲ့သူကကိုယ့်အဖေဖြစ်နေတာကြောင့်ဘာမှမပြောတာပါဘူးသူရီကလေသံပြော့ပြော့လေးနဲ့ပဲဖေဖေကလည်းနှစ်သိန်းကြတာမဟုတ်ပါဘူး13,000ပါဘာ13,000လဲ13,000နဲ့9,000လေအတိအကျပြောဒါနှစ်သိန်းနီးပါးပဲမဟုတ်ဘူးလားကဲပြောစမ်းပါဦးအရင်လတွေကဒီလောက်မကြပါဘူးအခုကြမှာဘာလို့ဒီလောက်တောင်များနေရလဲဟိုတခါတလေပါဖေဖေကလည်းဒီလားကပြောတာနည်းနည်းများသွားလို့ပါနောက်လားတွေအဲ့လောက်မကြတော့ပါဘူးများများပါစေဦးမိသူရီညီးတော့လားကလေးသာဆိုလို့ရှိရင်ငါနရင်ထောက်ပြလိုက်ပြီပစံနဲ့သိန်းဆိုတာနည်းနည်းနှောင်းနှောင်းငွေလားညီကိုယ်တိုင်ဖြင့်နှစ်ပြားတောင်မရှာနိုင်သေးပဲနဲ့ဒီလောက်ဖြုံးတီးရလားဒါညီရဲ့ဖုန်းပေးပဲရှိသေးရဲ့တလားညီသုံးနေတဲ့အသုံးစရိတ်ကိုပြန်တွက်ကြည့်စမ်းပါအောင်ဓာတ်စီဘွားတင်ဘယ်လောက်ရှိမလဲဟမ်ပြီးတော့ညီစားတဲ့တောက်တဲ့ဝတ်တဲ့စားတဲ့လဲလဲပတ်တဲ့အသုံးဖြုံးစရိတ်ကဘယ်လောက်ကြီးရထင်လဲဒီလောက်သုံးနေအောင်ညီကိုညီဘယ်ရီဟီတာများထင်နေလားဟွန်းဖေဖေကလည်းသူရီကိုအဲ့ဒီမိန်းမနဲ့မနှိုင်းစမ်းပါနဲ့အဲ့ဒီမိန်းမအပြတ်မတသားပါသူရီကဖေဖေတို့မိဘတိတ်ခါကြောင်ဘယ်နှခါများလောက်ခဲ့ဘူးလို့လဲအေးအဲ့လိုလုပ်လို့ကတော့အိမ်ဘွားတောင်တခါရင်းနေစပြီးသားဖြစ်နေပြီပေါ့ပတ်စံဆိုတာပေါ်တိုင်းသုံးရတာမဟုတ်ဘူးသူရီငွေကြီးဆိုတာကိုကခင်မှာသူကခင်တာဒ
ဒီပစံတွေကိုတွင်းနေရအလကားရတာမဟုတ်ဘူးလေညီမိပါတွေတသက်လုံးရိုးရိုးသားသားနဲ့စူးစမ်းပြီးတော့ရှာလာရတာညီကကိုယ်တိုင်အလုံးမလုပ်ဘဲနဲ့ငွေမရှာတော့ငွေရတံမိုးဘယ်နားလဲမလဲပစံတွေသာဝင်နေရအဲ့ဒီပစံတွေရဖို့အတွက်စိတ်ပင်ပန်းလူပင်ပန်းခံရတာတွေအမျိုးစုံပြဿနာတွေဖြေရှင်းရတာတွေညီကဘာမှနားမလဲဘူးညီကိုယ်တိုင်ပင်ပင်ပန်းပန်းရှာဖွေထားရတဲ့ပစံဆိုလို့ရှင်ဒီလိုစီးမရှိကမ်းမရှိဘယင်းမတာတုံးကျင်မလားဒါကြောင့်ငွေတံမိုးတည်အောင်လို့ညီအလုံးလုပ်ဖို့စဉ်းစားထားတော့မိသူရီဖေဖေကအဲ့ဒီလိုပြောလိုက်တဲ့အခါမှာတော့သူရီရဲ့မျက်နှာကြီးကရှုံ့တော့သွားရပါတယ်ဖေဖေကလည်းဒီသမီးလေးတယောက်ရှိတာကိုငြင်းငြင်းအေးအေးနေခိုင်းမယ်တော့မရှိဘူးခိုင်းဖို့လောက်ပဲစဉ်းစားနေရသမီးတငယ်ချင်းတွေရဲ့မိဘတွေဆိုလို့ရှင်ဘာမှတောင်းမှမခိုင်းကြအောင်စိတ်ကြိုက်ပဲအလိုလိုက်ထားတာငါကတော့အဲ့လိုဖေမျိုးမဟုတ်ဘူးဟေ့အဲ့လိုမိဘမျိုးဖြစ်လဲဂုံမယူအဲ့ဒါသားသမီးကိုချက်တာမဟုတ်ဘူးနှစ်တာလောကဏ္ဍဆိုတာအလဲပြောင်းသိမြင်တယ်ဒီနေ့ချမ်းသာပြီမဲ့နောက်တစ်နေ့ဆင်းရဲသွားတာမျိုးလည်းရှိနိုင်တာပဲလူဆိုတာအလုံးလုံးမှတန်ဖိုးရှိရာဘဝကိုအဓိပ္ပာယ်တစ်ခုနဲ့တည်ဆောက်မှတန်ဖိုးရှိရာညီကိုကြည့်ရတာအဓိပ္ပာယ်မဲ့နေတဲ့လူလိုပဲဖေဖေကလည်းသမီးကအဓိပ္ပာယ်ရှိရလူပါဘာအဓိပ္ပာယ်ရှိရလဲသုံးဖို့ဖြုံးဖို့အဓိပ္ပာယ်ရှိရလားကြောင်ပြီးကြတဲ့တနေ့တနေ့ကားတစ်စီးနဲ့အပြင်ထွက်လေလိုက်ပန့်လိုက်နဲ့ဆောက်လိုက်တောက်လိုက်ဖုံးပြလိုက်နဲ့ဘာအကျိုးရှိလဲမိဘအလုပ်ကိုကူညီဖို့ဝေးလာဝေးကို့ရည်ချင်းကိုတောင်ပြည့်အောင်ထပ်ဖြည့်ရမျိုးရှိရလားတချို့ကအလုံးမလုပ်ပေမဲ့ကို့ရည်ချင်းကိုထပ်ဖြည့်ရမျိုးတွေရှိရယ်စာရီဆက်တဲ့နဲ့ဒီပလိုမာတွေယူတယ်ဆက်လိလာတယ်နေရအဲ့ရမျိုးတွေရောရှိရလားဘွဲတစ်ခုတော့မကောင်းတတ်လို့ယူထားရတယ်ပေါ့ငါပြောတာလွန်လားညီနေပုံထိုင်ပုံတွေကလွန်လားဆိုတာကိုကို့ကိုပြန်စဉ်းစားကြည့်အောင်သူရီကအဖေရဲ့မဆုံးနိုင်တဲ့ညှော်စီရီအောင်မှာနားတစ်ခုလုံးညှော်နဲ့နေထွက်လာတယ်လို့ခန်းစားရတယ်။နေရကနေချက်ချင်းပြေးထွက်ချင်ပေမဲ့ထပြေးပါကနောက်တစ်နာရီလောက်စားတိုးနဲ့အညော်ခံရမှာဆိုတာကြောင့်အောင့်အီးပြီးတော့ထိုင်နေရခြင်းဖြစ်တယ်။အဲဒီတော့ညီအချိုးတွေကိုပြင်မှာမိသူရီအလုံးလုံးဖို့စဉ်းစားပါ။ညီသာလှုပ်ချင်ကြင်စိတ်ရှိရင်ငါအလုပ်ထဲမှာလှုပ်ရှားပြီးပြေးလို့ခီးသွားအေဂျင်စီအလုပ်ဆိုရင်ဘလောက်စိတ်ဝင်စားဖို့ကောင်းလဲ။နေရအနှံ့အောင်သွားရတာ။ညီလိုလမ်းများမမလမ်းတလားမမဒါမျိုးကြတော့အလုံးနဲ့ဆက်နွယ်နေလို့စိတ်ဝင်စားဘူးမလားလက်ရှိကုမ္ပဏီမှာလုပ်နေတဲ့တချို့ဝန်ထမ်းတွေဆိုရင်ညီနဲ့တက်တူရွယ်တွေညီထက်ငယ်တဲ့လူတွေတောင်ပါသေးတယ်သူတို့မိဘတွေလည်းသူတို့ကိုကြွေးထားနိုင်တာပဲဒါပေမဲ့အားလုံးအလုပ်လုပ်ဖို့စိတ်ဝင်စားကြတယ်တချို့ကငွေကြေးကြောင့်ထမင်းစားဖို့တစ်ခုတည်းအတွက်အလုပ်လုပ်တာမဟုတ်ဘူးလူတံဖို့တစ်ခုအတွက်အလုပ်လုပ်ကြတာဖေဖေကတော့မှုတွေဝင်ပြီးတော့ပြောကောင်းကောင်းနဲ့သူရီကိုလက်ချာရီးပေးလျက်ရှိပေမဲ့သူရီလည်းချိန်နေရနေပြီးတော့အငွေပြန်ပြောင်းဆုံးသွားကြလောက်အောင်စိတ်တည်ကြရတယ်။အဖေပြောနေပုံကသူရီကို14မှ3စာမရတော့တဲ့အတိုင်းမှာလူငယ်တဘာဝပေါပေါပပနေတာပင်လေအေယာမအဖြစ်ကြီးတစ်ခုလိုတတ်မှတ်နေရကိုစိတ်များပင်ပင်ရတယ်။ဖေဖေလက်ချာရီးမြန်မြန်ပြီးပါစီတော့လို့သာဆူတောင်းနေရပါတယ်။ငါပြောတာတွေနားရဲဝင်ရလားမိသူရီ။ဝင်ပါတယ်ဖေဖေ။အေးအဲ့ဒါဆိုရင်ပြန်ပြောစမ်း။အဓိကတော့ဖေဖေသူရီကိုအလုပ်လုပ်စေချင်တာမလားအလုပ်လုပ်စေချင်တာအဓိကမဟုတ်ဘူးညီကိုအတိတ်ပဲရှိရှိနဲ့တွေးခေါ်ဆင်ခြင်တတ်တဲ့သူဖြစ်စေချင်တာငွေကြီးရဲ့တန်ဖိုးနားလေတတ်စေချင်တာအလုပ်လုပ်စေချင်တယ်လို့ပြီးဆိုလည်းမဖြေနဲ့အလုပ်လုပ်ပြီးတော့ဘာမှမသိနားမလည်ရင်လည်းအလကားပဲလူဆိုတာအတိမှန်မှအကျင့်မှန်မှညီတို့တွေကစာလည်းမဖတ်ကြတော့ခတ်တယ်တချို့စာရီးထဲမှာပါတဲ့အတွေးခေါ်ဘဟုတရားတွေကအယောင်တန်ဖိုးကြီးတယ်အခုတော့ညီတို့တွေကအင်တာနက်ကြီးတယ်ကြီးတယ်ဆိုလဲဘာမှအရေးမရအဖက်မရရှောက်ကြီးတာအချိုးတွေကိုပြင်မိသူရီညီကငါစောင့်ကြည့်နေရဲဆိုတာမမေ့နဲ့ဟွန်းဖေဖေကကျေနပ်လောက်အောင်ပြောပြီးတော့မှပဲထိုင်ရာကနေထားသွားတော်မူတယ်သူရီကစိတ်ပြက်လက်ပြက်နဲ့နှခမ်းကိုကိုက်ပြီးတော့တက်ပြင်းရှိတစ်ချက်ကိုစောင့်ပြီးတော့မှုတ်ထုတ်ပြီးကြံ့ရင်ခဲတယ်ဖေဖေကအဲ့လိုပြောပြီးဆိုရင်တော့သူရီနည်းနည်းတော့ကြိုးဆိုင်ရတယ်မမေကပြဿနာမရှိပါသူရိအိတ်ကက်ထဲမှာမမေကိုထည့်ထားခြင်းဖြစ်လေရပူစီရမလို့ပါဖေဖေဒီလိုဆူလိုက်ရင်တော့သူရိနည်းနည်းတော့ကုတ်ကုတ်လေးနေပြလိုက်တာနဲ့ okay သွားတယ်ပြီးရင်တော့လေတုံရင်တုံရင်မှာဒါပေမဲ့စင်ကျင်ရမယ်စင်ကျင်မှရမယ်အဲ့ဒီအချိန်မှာပဲသူရိရဲ့ဖုန်းကထမြည်လာပါတယ် display ပေါ်ကနာမည်ကိုကြည့်လိုက်တဲ့အခါမှာတော့သူရိရဲ့တငယ်ချင်းခင်ဦးဖြစ်နေတယ်သူမို့ဆိုရင်တော့သူရိကနာမည်မခေါ်ဘဲနဲ့မွန်မင်းသမီးလို့သာခေါ်နေကြဖြစ်ပါတယ်အခုလဲသူရိကဖုန်းကိုဖွင့်လိုက်ပြီးတော့ပြောမုံမင်းသမီးရှင်ပမလဲနေထိုင်ရာစံရင်တော်မှာပဲဟေ့လူရင်းကိုမိန်တော်မုံလူရင်းကိုမိန်ရရင်တော့ကံပောင်ပေါ်ကြောက်တော်မူခဲ့ပါတခင်မကိုဖူးတွေ့လိုပါတယ်ဖူးတွေ့လို့လဲညီဖုန်းတော်တွေကငါ့ရဲ့ပုံရိပ်လာလို့သာဖူးတွေ့လိုက်ပြီးတော့အချိန်နေမကောင်းဘာလဲနင်တို့အိမ်မှာနာကိဝင်နေလို့လား yes ပါဟွန်းဘာဖြစ်တာလဲအပြည့်ခက်ရဲဆဲသွားပြီမလားလာလို့ဖြစ်ပါတယ်ကံပောင်မှာဒီအချိန်ဖြူးကောင်းတယ်နော်မျက်စိလာစီလိုက်ဟဲ့ဟဲ့အေးလာတော့လာကျင်တာဟာအာယုန်နေနောက်နေရင်နားရီကလည်းအခိုးတွေထွက်နေတယ်လို့ပဲစိတ်ရှိလက်ရှိကားမောင်းပြစ်ပြီးတော့ကံလေးလေးပါလေးရှူလိုက်ရင်တော့တက်တာသွားမလားပဲဒါဆိုရင်လည်းအချိန်မီလာခဲ့တော့လीဟာအာယုန်နေများမနေနဲ့အခုဒီဇိုင်းနဲ့ပဲထွက်ခဲ့တော့ဟို shining quality နေတိတ်မလုံးနေတော့ဟာအေးပါ
ကိုရောရုပ်ခံလေးရှိပြီသားဆိုတော့ဒီကိစ္စဘူးဆရာမလိုပါဘူးခေခေခေနောက်ထပ်15မိနစ်အတွင်းရောက်မယ် Okay see you later သူရီကဖုန်းကိုပေးလိုက်ပြီးတော့ထိုင်နေရကနေထားရလိုက်တယ်အေကန်တောင်းကအကုန်လုံးပေါ်မန်ရှိကိုတွားရကြည့်လိုက်တဲ့အခါမှာတော့မဟောဂနီယောင်ဆန်ကေတာရီကခွေခွေနဲ့နဲ့ကျောပေါ်မှာဝဲပြီးတော့ဘေဘီမိုင်းလိုတီရှပ်အဖြစ်တစ်ထည်ကိုပေါ့ပေါ့ပပချင်းကွာတာနဲ့တွဲဖက်ဝတ်စားထားတယ်လွတ်လပ်ပေါ်ပါတဲ့စတိုင်ကိုပြန်ပြီးတော့မြင်ရတယ်โอเคဒီလောက်ဆိုလွတ်လို့ရပါပြီသူတွေကဘောင်းမီအိတ်ထဲမှာကိုနဲ့မကွာဆောင်ထားတဲ့ဖုန်းနဲ့ကားတော့ကိုထည့်ပြီးရနောက်အိမ်ရှိကိုထွက်လာခဲ့တယ်ပတ်စံဆိုတော့ပူစရာမရှိပါစိတ်ချင်တိုင်းအပြင်ကိုငောက်ခနဲထွက်သွားသူဖြစ်တာကြောင့်ပတ်စံတွေက dashboard ထဲမှာဆောင်ထားတတ်တယ်အခုလဲဖေဖေဆူလိုက်တာကြောင့်စိတ်နှုတ်သွားတဲ့သူတွေကကားပေါ်ကိုတက်ပြီးတော့အင်းအားကန်ပေါင်းရှိရာပြည်လန်းကိုမောင်းထွက်လာခဲ့တယ်သူတွေကအဲ့လိုပဲဖေဖေဘလောက်ဆူဆူရှေ့မှာတော့ဟုတ်ခဲ့ပြောပြီးတော့ကွဲတာနဲ့လှုပ်ချင်အောင်လှုပ်တတ်တဲ့တောင်မလီမျိုးပဲဖြစ်တယ်သူတွေကခံမျိုးမျိုးတချင်းကိုခံစားနာစင်ရင်နဲ့ကားကိုခက်သွက်သွက်မောင်းလာခဲ့တယ်။တိတ်မစားခင်မှာပဲကံပေါင်းပေါ်ရောက်သွားတယ်။ကားကိုပတ်ကင်မှာထိုးခဲ့ပြီးတဲ့နောက်စားတော့ဆိုင်နဲ့နေရှိရာကိုခက်အေးပဲရှောင်းလာခဲ့တယ်။အကျော်ဆိုင်မှာရောက်နေတဲ့ပေါ်လာတွေကသူတွေရှောင်းလာတာကိုမြင်တဲ့အခါမှာတော့လက်ပြကြတယ်။ထိုင်ကုန်တစ်လုံးမှာဝုန်းကနေပြစ်ထိုင်လိုက်တဲ့သူတွေကိုဘုံမှန်လာတဲ့အစင်ကြီးနဲ့လားဟာကဲကဲကဲဘာစားမှလဲ။စားချင်စိမ့်မရှိသေးပါဘူး။အေးစေးပေါ့ပြီးမှမှာမယ်။ဘိုးတော်ကပါတယ်လေနင့်ကိုလက်ဖက်6ခက်ပြီးတော့လွတ်လိုက်တာလားလက်ဖက်6လောက်ကတော့ပြင်းသေးတယ်ကြက်ဥထောင်ဖြုတ်လို့ရတယ်ဟိဟမ်ဒါနဲ့ပဲစိတ်လေလာတယ်ပေါ့အေးစေးပါဟာကဲနင်တို့ပြောတဲ့မျက်စိကြည်စည်တွေကဘယ်မှလဲအမေစိတ်မဝင်စားဘူးထင်နေရစိတ်ဝင်စားတယ်ပေါ့စီသူနဲ့ကိုတိုင်ပြောအောင်မယ်ဟဲ့စီသူကလဲထဲမှာနေရမလားဖုန်းဆက်ပြီးတော့လမ်းခေါ်လိုက်ပါလားအတာနေစမ်းမှာဟာဒီနေရာကသူပါမယ့်နေရာမဟုတ်ပါဘူးအမေမဲပြက်သားတဲ့လေးတိုင်းနဲ့ဘာလဲကြိုင်ထားကြရလားမဟုတ်ပါဘူးအားလုံးကသူ့အချိန်နဲ့သူပဲကောင်းတယ်ပေါ့ဟာအေးဒါကြောင့်ကိုရီကတော့ကို့အချိန်နဲ့ကိုပဲလှုပ်ရှားတော့မယ်သူတွေကအဲ့ဒီစကားကိုလမ်းပြောတဲ့မိမိကိုချောင်းငဲ့ကြည့်ပြီးတော့ဟွန်းဘာလှုပ်ရှားမှာလဲငါကရန်နိုင်နောက်ကိုလိုက်တော့မယ်လीဟုတ်တယ်ဘာဖြစ်လို့လဲမိမိကမဖြေပါပြုံးစီစီနဲ့ပကုံးတွန်းပြရီသူတွေကဘူးတိကျော်တချောင်းယူဆိုင်ရနေဘာကိစ္စနဲ့အစောတလင်လိုက်မှာတော့ငါအိမ်ကရန်နိုင်နဲ့သဘောမတူဘူးဟာသူကလည်းဇုတ်ပူစားရဲ့လေငါကလည်းမခွဲနိုင်အောင်အဲ့တော့သူ့နောက်လိုက်ဖို့ဆုံးဖြတ်လိုက်တာပေါ့ဒါပါပဲနင်တေချာစဉ်းစားပြီးပြီလားမိမိချက်သူနောက်ကိုလိုက်တာတေချာစဉ်းစားစရာလို့လို့လားဟာမိမိရဲ့အပြောကသူရီကိုတွေ့ကနေဖြစ်သွားစေတယ်မိမိရဲ့ရည်စားကလည်းပတ်စံချမ်းသာပြီးမဲ့ခက်ဆူဆူရရဖြစ်တယ်ခက်ဆူဆူပီပီတတီမို့မိမိရဲ့မိဘတွေကရန်နိုင်အောင်သဘောမချကြတာလည်းမဆန်းပါသူရီကရန်နိုင်အကြောင်းတွေးနေရင်ကနေစီသူ့ကိုဖျက်ခနဲ့တတိယသွားတယ်စီသူ့ကိုဆိုရင်ရောပေပေကသဘောကျမှာလေလားမထင်ပါတချိန်ချိန်မှာသူရီဒီလည်းမိမိလိုပြဿနာမျိုးရင်ဆိုင်ရလာကောင်းတာကြောင့်မိမိရဲ့ကိစ္စကိုစိတ်ဝင်စားမိတယ်မိမိကသူရီကိုအတွေးနဲ့နေမှန်းသိတာကြောင့်အဲ့လောက်ရှူရှူဝေးစဉ်းစားမနေပါနဲ့ဟာပြီးတော့လည်းပြီးသွားကြတာပဲယူတော့ရည်ပေါ့ဟာဟုတ်တယ်ငါကတော့ယောက်ျားစောစောယူလာအောင်အားပေးတယ်ဟွန်းနေဟာလေဟုတ်တယ်လေစောစောစီစီပဲကိုချစ်တဲ့သူနဲ့ဘဝကိုရင်ဆိုင်ထားတော့ကောင်းတာပေါ့ဟာအသက်ကြီးမှယူရတာပျော်စရာတိတ်မကောင်းတော့တယ်လို့ပဲအသက်ကြီးမှယူတော့ကလေးလေးတန်းမွေးရတယ်မမိုက်ပါဘူးဟာငယ်တော့ရုံယူတော့အေးစီစီလွတ်လွတ်လပ်လပ်နေချိန်ရတယ်လေပိုတော်ပျော်စရာကောင်းသေးရဲ့ငါတော့အားပေးတယ်နင်တို့ဟာလည်းနည်းနည်းပပလေးတော့မစင်စားကြတော့ဘူးလားသုံးနှစ်သုံးမို့ကြိုက်လာတဲ့သူတွေတောင်ကလေးတွေဘာတွေရမှကွဲသွားတတ်တာမျိုးလည်းရှိရပဲလေအိမ်တော်ရွှေဆိုတာဘလောက်ပဲစင်စားစင်စားကွဲကျင်လဲကွဲသွားတာပဲအစင်ပြေကျင်လဲပြေတာပဲအဲ့တော့ယူစရာရှိရာယူတာယူလိုက်အဖက်တင်တယ်လေဟာယောက်ျားတယောက်နောက်ကိုခိုးရလိုက်ဖို့အရေးကိုဟိရွက်ကစုံဝဲတယ်လို့သဘောထားပြီးတော့ပြောနေတဲ့မိမိကိုသူရီကငေးကြည့်နေမိတယ်နင်အားလုံးပြင်ဆင်ပြီလားဘယ်လိုသွားမှာလဲသွားမှာတော့ပြုံးလင်ဘက်ပေါ့ပြင်ဆင်စရာကတော့ဘာမှမရှိပါဘူးဟာအဓိကကပတ်စံပဲဟာဟိုမှာတပတ်ဆယ်လောက်ခဲစားမှာပေါ့ဟာပြင်ဒီကိုပြန်လာပြီးတော့ငါမိဘတွေစီမှာအံ့မှာပေါ့ငါဖေမေကလည်းဘာတက်နိုင်မှာလဲပြန်လက်ခံမင်္ဂလာဆောင်ငါ့ကိုလည်းရုံးမြေစာပေါင်းကြလေတတိပေါ့ဟာဘာလို့ဒီလဲအားလုံးကအေးစေးပဲသူရီကမိမိရဲ့စကားကိုနှုတ်ဆက်ပြီးတော့ဘာမှပြန်မပြောမိပါမိမိပြောသလောက်လူနှစ်ယောက်ပေါင်းဖက်ခြင်းဟာလွယ်နေပါသလားဒါဆိုဝေးခွာရတဲ့ချက်သူတွေအသေးကွဲရတဲ့အသေးနှလုံးတွေဆိုတာဘယ်မှာလာပြီးတော့ရှိနိုင်မှာလဲနင်ပြောသလိုအချိန်ကြီးကလွယ်နေသလားဟာနင်ပြောသလိုလွယ်ရင်တော့ဒီကဘာမှာဝေးရတဲ့စုံတွေရှိမှာတော့မဟုတ်တော့ဘူးဒီမှာသူရင်ချင်းစင်ရဲ့လောကမှာခက်တယ်ဆိုတာမရှိဘူးလွယ်ချင်လွယ်အောင်လုပ်လို့ရတယ်မလုပ်ချင်လို့သာလူတွေကခက်နေကြတာမဝေးချင်ဘာမှမစင်စားပဲနဲ့ပေါင်းလိုက်ပေါ့ဒီလိုပဲရသွားတဲ့အတွေ့အများကြီးပဲဒီလိုနဲ့မရသွားတဲ့ကွဲသွားတဲ့အတွေ့အလည်းအများကြီးပဲတခုစဉ်းစားရမှာကိုဒီဒီယောက်ျားကိုတသက်လုံးစာအတွက်ဝေးနိုင်လားဆိုတာမဟုတ်ဘူးဝေးတာတော့ဘယ်သူမှဆိုဝေးနိုင်ပါရဲ့ဝေးလို့တည်သွားရမှာမဟုတ်တာအဲ့တော့ဝေးနိုင်လားအဝေးခံနိုင်လားဆိုတာကိုစဉ်းစားရမှာမဟုတ်ဘူး
မိမိကလောကအကြောင်းအိမ်တော်ကြီးအကြောင်းကိုနောကြည့်တယ်လို့ပြောနေတာကိုသူရီကပြုံးတမဲမဲနဲ့စိုက်ကြည့်ပြီးတော့ဒါဖြစ်ရင်ဘာကိုစဉ်းစားမှာတော့ပြောပါအောင်အဲ့ဒီယောက်ျားကိုတသက်လုံးချစ်နိုင်လားပေါင်းသွားနိုင်လားအဲ့ဒါကိုပဲစဉ်းစားမှာအဲ့ဒီအဖြစ်ကိုရရင်တော့ OK ပြီငါတော့ရန်နိုင်ုံတသက်လုံးချစ်သွားနိုင်တယ်ဆိုတာသိကြတဲ့အတွက်သူ့နောက်ကိုလိုက်ဖို့ဆုံးဖြတ်လိုက်တာပဲသူရီကမိမိပြောတဲ့စကားကိုခစ်တာမြငေးဆိုင်သွားတယ်အဝေးကလမ်းမြင့်နေရတဲ့အင်းရရှိပြင်ကိုကြည့်ပြီးတော့သူရီရဲ့အတွေ့အကြုံကလိုင်းချက်ခွက်လေးလိုပြေးလွှမ်းဆော့ကစားသွားကြတယ်သူရီရောစီသူကိုတဘဝလုံးစွာအတွက်ချက်ပါတဲ့လားချက်တည်ချက်တည်လို့ထင်ပါတယ်အဲ့ဒီအတွက်အကြောင်းပြချက်တစ်ခုကိုပေးပါဆိုရင်တော့စီသူဟာသူရီအပေါ်မှာအမြဲတမ်းအလိုလိုက်ပြီးတော့နားလေခွင်လွတ်တတာကြောင့်ပဲဖြတ်ပါတော့တယ်သူဟာအိမ်ထဲကိုဝင်လာရင်ကနေသူ့အဖေရဲ့အခြေအနေကိုအကဲခံမိတယ်ခြံထဲမှာအဖေရဲ့ကားကိုမတွေ့ရပေမဲ့တိတ်ပြီးတော့စိတ်မချသေးပါတခါတလေအဖေကားကိုအပြင်မှာခဏလွတ်ထားတာမျိုးလည်းရှိတတ်တယ်။သူကဧကန်ထဲမှာဖုံသုံးနေတဲ့မက်တင်စိန်ကိုအဖေရှိလားလို့မေးကြည့်ပြီးတော့မှမရှိဘူးဆိုတော့မှအသက်ဝဝရှုပ်ပြီးတော့အိမ်ထဲကိုရရဲပဲလှမ်းခဲ့တယ်။သူ့မေစီမှာပတ်စံတောင်းရမယ်။ရှေ့တစ်ပတ်ထဲမှာစန်နီရဲ့မွေးနေ့ပွဲရှိလျာသူကစန်နီကိုမွေးနေ့လက်ဆောင်ထိုက်ထိုက်တန်တန်လေးဝေပေးခြင်းနဲ့သူ့အမေကမိဖို့ထဲမှာအလုပ်သမားတွေနဲ့အတူညနေစာအတွက်စီစဉ်နေလေရသူကအမေရဲ့ခါကိုနောက်ကနေတိုင်းဖက်လိုက်တယ်။ဟဲ့ပလုတ်တော့။ဩဒီကောင်လေးရလေ။ဟဲ့ဟဲ့ my dear mother ဘာတွေချက်နေရော။ပင်ပန်းမမမမရဲ့။ဒါအတွက်စက်သားကြော်တပကံတော့ဆိုရင်ရပါပြီ။အမလီအပေါ်ရီပြောမနေပါနဲ့။ကဲပူဆူးရေအဲ့ဒီဟင်းကိုစီးလိုက်လာရင်ရေမြောက်အောင်ထည့်ပြီးတော့တည်ထားလိုက်တော့နော်။ကစုံရက်နဲ့မှုန်နေရတော့စားကနေကြမှာကြုံမယ်။ဟင်းစိုလဲနှွင့်ချောင်းနော်သူ့အမေကမာစရာရှိရာတွေမာပြီးတဲ့အခါမှာတော့မိဖို့ကန်းနေရနေချက်လာတယ်။သူကအမေရဲ့ခါကိုဖယင်းကနေလိုက်ပါလာပြီးတဲ့နောက်သူ့အမေကသူ့အချောင်းကိုနောကြည့်စွာနဲ့ဧကန်ထဲကိုရောက်တဲ့အခါမှာတော့"ကဲဘာလိုချင်လို့မအိနာကိုလာကက်နေရလဲ"ပြောစမ်း"ဟာမမေရလေ။တအားလိုချင်တာရှိမှမမေနာကိုကက်နေရကြနေရပဲ"သူ့အမေကအဖိုးရီပြောမနေစမ်းပါနဲ့ဆိုတဲ့အပြုံးမျိုးနဲ့သူ့ကိုကြည့်ပြီးတော့"ကဲပါကွယ်"ဘာလို့ရှိတယ်လဲဆိုတာဒါမိန်တော်မူပါမိမိကလည်းမိမိစီကဒါပတ်စံနေလောက်လို့ချင်လို့ပတ်စံဟိုတစ်ဘက်ကတော့မင်းတောင်းပြီးသွားပြီမလားအဲ့ဒီပတ်စံအတည်းမနေဦးတော့ဒါဟာအဲ့ဒီပတ်စံကဒါ MK မှာကားအော်ဒီယိုဆက်လိုက်တာအကုန်ကုန်သွားတယ်မိမိဒါမဟုတ်ဘူးရတာမှာဆိုင်လိုက်ရသေးတယ်အားလုံးပေါင်း6သိန်းကျော်လောက်ကျသွားတယ်သူ့မိကမျက်လုံးကိုပြူရှင်ဘက်ကိုဖိပြီးတော့အမလီအဲ့ဒီလောက်တောင်ကျတာလားဒါရဲ့ဘာရင်းများကောင်းနေလို့လဲကားရဲကိုကက်ဆက်တတာအဲ့ဒီလောက်တောင်ကြာလာသူကသူ့အမေရဲ့အပြောကိုဟက်ခနဲ့တစ်ချက်ရေးပြီးတော့အမေရဲ့ပါကိုချစ်စနိုးဆွဲတင်ပြင်းရနေကားကက်ဆက်တတာမဟုတ်ပါဘူးမမေကကားအော်ဒီယိုစင်နာ amplifier တို့ subwoofer တို့ကားကိုယ်ထဲမှာထည့်ပြီးတော့မြုပ်ပြီးစင်တာလေတချို့ဆိုလို့ရှိရင်300ချီပြီးတော့တောင်းကုန်တာအနေဆုံးက200ပဲတနေ့ကျမှမမေကိုခေါ်ပြီးတော့ကားပေါ်တင်ပြီးလိုက်မောင်းပြအောင်မယ်အတန်ထွက်စနစ်ကဘလောက်ကောင်းလဲဆိုတော့လေအမလီတော်ပါပြီသားရဲ့မင်းဖေသာတိလို့ကတော့ပွက်လုံးညံတော့မှာပဲကဲကဲကဲအခုကရောဘာအတွက်တုံး အခုကပတ်စံနေနေလောက်ပဲပြေးရမေးရနော် ပတ်စံကလည်းတောင်းလိုက်ရတာအမောနော်ကဲပြောစမ်းပါဦးဘာလို့တုံးမှာမလို့ဘလောက်တောင်းပေးရမှာလဲတားကောင်မလေးမွေးနေကိုပလက်တီနမ်ကျိုးလေးနဲ့လော့ကက်လေးဝယ်ပေးခြင်းလို့ပါဟဲ့ဘာဖြစ်လို့အဲ့လောက်ကြီးဝယ်ပေးမှာတော့ तू ကပူစားရလားဒါနဲ့နေပါအောင်တားကသူ့ကိုတော်တော်လေးအေးသေးလိုက်လားဟိုတနေ့ကလည်းတားဖေကိုမိမယူမယ်လို့သွားပြောရဲဆို။ကဲအဲ့ဒီကောင်မလေးနဲ့တားနေရဘယ်အချိန်တွေထိရောက်နေကြရလဲမိကိုပြောစမ်းပါဦး။အာမိမိကလည်းမိမိစကားကြီးကဘလို့ဟာမျိုးကြီးလဲ။တားတို့ကအရန်ချစ်ကြတဲ့ချစ်သူတွေပါ။တားကတော့သူ့ကိုလက်ထပ်ဖို့အထိယူရထားတယ်။သူကတော့တားဘက်ကအတိုင်းဝိုင်းအောင်စိုးရင်စေရှိနေ။ဟမ်ဘာလို့စိုးရင်နေရတော့။သူကမိဘတွေမရှိတော့ဘူးမိမိရဲ့အတော်အပြိုကြီးနဲ့နေတာလက်ရှိမှာကွန်ပျူတာသင်တန်းတစ်ခုမှအလုပ်လုပ်တယ်။တားတို့ထက်ဆိုင်ရင်ချို့တဲ့တယ်လို့ပြောလို့ရမှာပေါ့။ဒါပေမဲ့မိမိသူ့အမြင်ချက်သွားမှာပါ။ तू ကမိမိစိတ်ကြိုက်အလိမ်မှာအိမ်ပါမဲ့ချွေးမမျိုးလေးပေါ့။အေးအေးဆေးဆေးနုနုညံ့ညံ့နဲ့စိတ်သဘောထားကောင်းတဲ့သူပါ။အောက်သက်ကြီးတဲ့ကောင်မလေးမျိုးလေးပေါ့မိမိရဲ့။ကြည်လည်းလောက်ပေါင်းသားရဲ့။မင်းတို့တွေ့တာဘလောက်ရှိသေးလို့လဲ။သူ့ရဲ့စိတ်နေစိတ်ထားဘာညာရော။တေချာအခက်ခက်ကြည့်ရလား။တားအောင်မြစ်တာစင်းနဲ့တကယ်ချက်တာရောဟုတ်မှဟုတ်ပါမလား။
ော်မေမေကလည်းတားလဲအပြင်မှာသွားလာနေတဲ့ခေလူငယ်တယောက်ပါအဲ့လောက်တော့ခွဲခြားတတ်ပါတယ်တခြားခက်ခဲခဲခရေရဲမင်းကလေးနဲ့သူနေရာတခြားစီပါတားဆိုလို့ရှင်လဲဟိုအလုံးလို့ဖို့မိဘကိုဦးထိတ်ထားဖို့ပတ်စံသိမ့်မဖြုံဖို့အမေပြောနေတာတားဈေးကြီးရတယ်ဝယ်သုံးပြီဆိုလို့ရှင်လဲသူကဈားရဲကနေရင်ပတ်ဖိပြီးတော့ဓာနေတာနောက်ဆိုရင်တော့မြင်အောင်ပါသေးတယ်ဒီအိမ်မှာဖေဖေနဲ့မေမေပြီးတော့သူနဲ့ပေါ့နော်သူတို့ကတစ်ဖက်တားတယောက်တည်းတက်ခွဲထွက်သွားလိမ့်မယ်နဲ့တူတယ်မေမေကသူ့နှစ်ရွက်ကိုမနာအောင်ဆွဲလင်ပြီးတော့ကြည်စံခွေးကောင်လေးဒီအထီတောင်ရှောက်တွေးထားရဲပေါ့ကဲပါကဲပါမင်းသဘောနဲ့မင်းထင်ရရဲရှောက်လို့မနေနဲ့အောင်အတီရရဲဆိုလို့ရှိရင်လည်းမမေ့စီကိုခေါ်လာခဲ့အောင်မေမေလည်းစကားလေးပါလေးပြောကြည့်ချင်သေးရဲ့တားကခေါ်ရဲမေမေရဲ့ तू ကမေမေတို့ကိုကြောက်နေရာအော်မကြောက်အောင်တားကဖြောင်းပြပြောဆိုပေါ့ကဲကဲကဲအမေအဝတ်ပြီးတော့ထဲမှာအန်ဆွဲရှိရဲ့လေအဲ့ဒီအန်ဆွဲထဲမှာပစံရှိရဲ့ယူသွားလိုက်နော်ဟာ thank you so much mummy သူကမိမိရဲ့ပါကိုရွှတ်ခနဲနှံပြီးတော့ဗီဒီယိုတွေကပတ်စံတစ်ချက်ကိုယူပြီးအပြင်ကိုကားနဲ့ချက်ချင်းပြန်ထွက်လာခဲ့တယ်။သူဦးတည်နေတာကအခုတော်တော်မျက်လုံးထဲမှာဝင်ဝင်လာနေတတ်တဲ့သတင်းစာတွေကအကောင်ဆုံးယတနာဆိုင်အောင်ဖြစ်ပါရယ်။ဆိုင်ထဲကိုရောက်သွားတဲ့အခါမှာတော့သူကချိုးချိုးနှုတ်ဆက်နေတဲ့ဝန်ထမ်းမိန်းကလေးကိုပြုံးပြပြီးတော့ပလက်တီနမ်ကျိုးမြင့်မြင့်လေးနဲ့လော့ကက်လှလှလေးတစ်ခုလောက်လိုချင်လို့ပါ။ဟုတ်ကဲ့လော့ကက်ကတသက်ယူလိုက်ပါနော်။ဘလို့ယတနာမျိုးတွေရလိုချင်တာပါလဲရှင်။စိတ်နဲ့ရပေါ့။ဟုတ်ကဲ့ဟိုတမျိုးတော့မထင်ပါနဲ့နော်ကုညီပြရအောင်လို့မေးရပါဘယ်အသက်အရွယ်ထွက်ပါလဲရှင်လက်ဆောင်ပေးမှာပါလားဝင်းလေးလက်ဆောင်ပေါ့အသက်အရွယ်ကတော့ကျွန်တော်တို့ရွယ်ပါပဲခင်မီတာလေးပြပါဟုတ်ကဲ့အဲ့ဒါဆိုဒီဘက်ကိုကြောပါရှင်ဒါရီယာခင်မီဖန်စီဒီဇိုင်းနေကြည့်ပါပဲသူကအကောင်မလေးခေါ်လာတဲ့ကောင်တာဘက်ကိုရှောက်လာပြီးတော့အထက်ရပစ္စည်းတွေကိုတစ်ခုချင်းစီစီစီဆက်ဆက်ကြည့်ရှုမိတယ်သေးကွေးပေမဲ့ခင်မီလာပါတဲ့စိန်လော့ကက်ပေါက်စာလေးတွေကသူ့ကိုပြုံးပြပြီးတော့ဆွဲဆောင်နေတယ်လို့ပဲဖြစ်တယ်။အားလုံးထဲမှာတော့သူကတိတ်ရွက်ပုံတံစိန်လော့ကက်လေးကိုတော့မမတ်တင်တင်ကြည့်ပြသွားတယ်။သို့တော့တိတ်ဆန္ဒမစောသေးဘဲနဲ့ဟိုဟိုဒီဒီကြည့်နေရကနေအယောင်ဝန်တန်းကသူ့ကိုပြုံးပြလာရင်းနဲ့သဘောကျရရှိရင်ပြောနော်အပေါ်ထုတ်ပြီးတော့ပြပေးပါမယ်။အားမနာပါနဲ့ရှင်။ဒီအသေးပုံလေးရဲ့တိတ်ရွက်လေးရဲ့ဟိုးအစွန်ကဂီတသင်ဂီတဟာလေးရဲ့ပြပေးနော်။ဟုတ်ကဲ့ခဏလေးနော်ကောင်မလေးကသူ့ကိုသုံးခုလုံးထုတ်ပြပြီးတော့တစ်ခုစီရဲ့အကြောင်းကိုရှင်းပြနေတယ်။သုံးမျိုးစလုံးကတော့တစ်မျိုးစီလှနေရပဲ။စနီတာဆိုရင်ရောဘယ်ဟာလေးကိုကြိုက်မလဲ။အသေးပုံလေးကအချစ်တင်ဂီတာဆက်ပြီးမြဲသေးရပုံခတ်ထားတာလေးကလည်းလှပနေပြန်နေ။သူကယောက်ျားတက်မဲ့ဟိုရေးဒီရေးလုပ်နေရတာကိုလည်းနည်းနည်းတော့ရှက်လာပြီးတော့အားလုံးကလှတော့လှနေတာပဲ။ရွေးရနည်းနည်းခတ်နေရဘယ်ဟာယူရမှမသိဘူး။ဟုတ်ကဲ့ရပါတယ်အေးအေးဆေးဆေးသာရွေးပါအာမနာပါနဲ့ရှင်အဲ့ဒီချိန်မှာပဲသူ့ဘေးကိုလူရိတ်တစ်ခုကကျလာပြီးတော့ကောင်တာပေါ်မှာတင်ထားတဲ့လော့ကက်တစ်ခုကိုဖျက်ခနဲဆွဲကြည့်တဲ့အတူဈေးမီးလိုက်တန်ကိုပါကျရတယ်ဒါလေးကဘယ်လောက်လဲယင်အော်ဟုတ်လားအဲ့လောက်ဆိုဈေးလေးရမစိုးဘူးပဲလှရင်နော်နော်ခင်အေးနင်းနဲ့ဆိုအရန်လာမှာဟိနင်းအတွေးတော်တော်တော်ရယ်နော်သူကဘေးရစကားတွေကိုကြားတဲ့အခါမှာတော့နည်းနည်းစိုးရင်သွားတာကြောင့်အလယ်မြန်လှည့်ကြည့်လိုက်တယ်။ဒီတော့မှသူမျက်မှောင်ကျုပ်သွားပြီးတော့အဲ့ဒီတယောက်ကိုချက်ချင်းမှတ်မိသွားတယ်။လွန်ခဲ့တဲ့တစ်လလောက်ကသူနဲ့အတူဖက်ရှင်ဆိုင်တစ်ခုမှာအင်ဂျီစင်လူနဲ့တဲကိုလူဝယ်ရင်းနဲ့ပို့ချပြီးတော့ရသွားခဲ့တဲ့ငနေမလေးဖြစ်တယ်။တစ်ချိန်ကကိစ္စကိုမကျေနပ်တာရောဒီတစ်ခါတော့အရှုံးမပေးချင်တာကိုပေါင်းပြီးတော့သူမလက်ထဲကလော့ကက်လေးကိုဖျက်ခနဲဆွဲလိုက်တဲ့အခါမှာတော့ဘလို့မှထင်ထားဟန်မတူတာကြောင့်လော့ကက်ကသူ့လက်ထဲကိုပါလာတယ်။သူမကသူ့ကိုအံ့ဩတဲ့မျက်လုံးနဲ့ကြည့်ပြီးတော့ဟမ်ဒါဘာလုပ်တာလဲဒါငါယူထားတာဘာဘာရဲ့မဖြစ်နိုင်တာသူမကသူ့ကိုစူးစူးဝါးဝါးစိုက်ကြည့်ရနေမျက်ဝန်းတွေကမေ့စင်သွားပြီးတော့သူ့ကိုမှတ်မိသွားဟန်တူတယ်နှက်ခမ်းကိုကော့ညွတ်ပြီးရောင်ရောင်မှမဲပြုံပြုံလိုက်ပုံကမှတ်မိပြီဆိုတဲ့အမှုရာအပြင်အတီလင်းချင်ညာလိုက်ဟန်ရှိပါတယ်သူကလည်းခက်တင်းတင်းပါပဲဒီတခါတော့အလျှော့ပေးဖို့စိတ်ကူးမရှိတော့ဘဲနဲ့အဲ့ဒီလော့ကက်ကိုပဲယူဖို့စိတ်ပိုင်းဖြစ်လိုက်ကကောင်တာအမျိုးသမီးစီကိုထိုးပေးလိုက်ရင်နဲ့အမဒါဘဲပေါင်ရှာဖြတ်ပေးပါအဲ့ဒါပဲယူမယ်ဩဟုတ်ဟုတ်ကဲ့ဒါဖြစ်ရင်ဒီဥစ္စာတွေတင်လိုက်တော့မယ်နော်ရရတင်လိုက်တော့ဒါပဲယူမယ်သူမကကောင်တာကိုလက်တစ်ဖက်နဲ့ပုတ်ပြီးတော့လေးတန်းခက်ပြင်းပြင်းနဲ့ဒီမှာနင်အဲ့ဒါဘာလုပ်တာလဲငါယူမယ်ဆိုမှနင်ယူတာဘာသဘောလဲဘာသဘောမှမဟုတ်ဘူးကိုကကိုအစောကတည်းကကြည်နေရမင်းမောင်မျက်လုံးမပါဘူးလားမင်းသာစီးမရှိကံမရှိသူများဟာဝင်လူတာဘာရေအစောတည်းကကြည်နေရဆိုဘာလို့ဘေးကိုချတာလဲသူများယူမယ်ဆိုမှဗျုံကနေကောက်ပြီးတော့လူတာဘာထားလဲဘာအထားမှမဟုတ်ဘူးအစကတည်းကငါကြိုက်လို့အဲ့ဒီတည်းကနေပြီးတော့တမင်ရွေးထုတ်ပြီးကြည်နေရမင်းသာလူမှုရေးနားလဲရဆိုလို့ရှင်ဒါသူများရွေးထားတဲ့ဟာဆိုတော့နားလဲသိတတ်အောင်ပေါ့ဘာ
လူမှုရေဟုတ်လားဟာရီစရာကောင်းနေပြီဘသူကသူများယူမယ်ဆိုမှဦးရဖာရကောက်လူတာလေဟိုဟိုလေပြဿနာမဖြစ်ပါနဲ့ညီမလေးရေဒီအမောင်လေးကအရင်ကြည့်နေတာဟုတ်ပါတယ်သူနည်းနည်းဝေခွဲရခက်နေလို့ပါအေးလေအဲ့ဒါကိုသူများလှရဲပါညာဆိုမှဒင်းကပြုံးကနေကောက်လူတာကိုမကျေနပ်တာလေသူများကောင်းနေလှရဲဆိုမှအကောင်းထင်တယ်လူကိုကကိုကြတော့ဘာမှရွေးတက်တာမဟုတ်ဘူးဟွန်းသူမကသူ့ကိုနှိမ်တယ်လို့ပွားစီပွားစီရွတ်ဆွနေတဲ့အခါမှာတော့သူကအဲ့ဒီပုံစံကိုကြည့်ပြီးတော့အဟုတ်ကိုပဲဒေါသထွက်လာတယ်။ဟေးဒီမှာမင်းဘလို့မင်းကလေးလဲ။ကြာရင်တီးခတ်နေတဲ့အတိုင်းဒါကုံသွားလိမ့်မယ်။မင်းအနေနဲ့ငါ့ကိုဒီလိုပြောပိုင်ခွင့်ဘာမှမရှိဘူး။သူ့လေတံမမကိုဂျာရရဆိုင်ဝင်တဲ့အမျိုးသမီးကကြောက်လာဟန်နဲ့မောင်လေးကောင်တာမှာငွေရှင်လို့ရပါပြီနော်။ဒီကညီမလေးလည်းစိတ်မဆိုးပါနဲ့။အဲ့ဒီဒီဇိုင်းအောင်မှကြိုက်တယ်ဆိုရင်တော့အမတို့စီမှာအော်ဒါနဲ့မာကတ်လို့ရပါတယ်။စိတ်တိုင်းကြဆုံးဖြစ်အောင်လို့လုပ်ပေးပါမယ်။နေပါစေအဲ့ဒီအယူကိုသာစိတ်တိုင်းကြလုပ်ပေးလိုက်ပါဟာဟေးမင်းဘာပြောလိုက်တာလဲဟွန်းသူကပတ်စံရှင်းကနီးမှဒေါသတကြီးရေရွလိုက်ပေးမယ်သူမကတော့လက်တောင်မကြည့်တော့ပါအမြင်ကက်ဖွယ်ကောင်းအောင်ပင်ခါကိုတမင်လှုပ်ပြပြီးတော့ဇက်တောက်လမ်းလျှောက်ပြီးထွက်သွားတယ်သူကအလိတ်လိုက်ထွက်လာတဲ့ဒေါသတွေကိုငရုတ်တီးဆက်တယ်လို့တရှူရှူတရှဲရဲနဲ့ခက်ဆက်ဆက်ခံစားရပြီးတော့ပတ်စံကိုမြင်မြန်ထုတ်ရှင်းလိုက်တယ်စံဤအတွက်ကြီးနူးတဲ့စိတ်လေးတွေတောင်ဘယ်ရောက်သွားမှမသိပါဒီကောင်မလေးနဲ့ရလဲဘယ်ဘဝကကြီးစွာသောရည်စမ်းမှန်းလဲမသိပါစကားအပြောအဆိုအထက်စီးဆန်းပြီးတော့တောင်မကျိုးတဲ့အဲ့ဒီမိမကိုသူကလည်းတကယ်ကိုအမြင့်တန်အာစေတနာသာဖြစ်ပါတယ်သို့တော့ဘာပဲဖြစ်ဖြစ်ဒီတစ်ခါတော့သူမကိုအနိုင်ရသွားတဲ့အတွက်ကျေနပ်တယ်လို့တော့ပြောရမှာဖြစ်ပါတယ်သူကယန္နာဘူးလေးထည့်ပေးလာတဲ့ဂိုင်းဆွဲအိတ်လေးကိုပို့ပို့ပပဆွဲပြီးတော့ဆိုင်ထဲကနေပြန်ထွက်လာခဲ့တယ်လူဝယ်ခဲ့ရလို့လားတော့မသိပါလော့ကက်လေးကသူ့စိတ်ထဲမှာပို့လို့တောင်လှတယ်လို့ထင်မိပါတယ်တပတ်ခါဆိုရင်တော့စန်နီရဲ့မွေးနေ့ရောက်ပြီဖြစ်တယ်။လော့ကက်ကလေးကိုစန်နီရဲ့လက်တိုင်မှာကိုရိုင်းဆွဲပေးရင်းနဲ့စန်နီရဲ့ရွှေလက်တိုင်လေးမှာပါအနမ်းလက်ဆောင်ပေးအောင်မယ်လို့စိတ်ကူးထားတဲ့သူကသူ့ရဲ့ကားမန်ပေါ်မှာဆွဲထားတဲ့အယုတ်ကိုမြင်တဲ့အခါမှာတော့စိတ်ကူးရင်းနင်ထွက်သွားပါတယ်။ပိန်ပိန်ညောင်ညောင်အယိုးကောက်ကက်နဲ့အောက်မှာရေးသွားတာကတော့အယူးလို့ရေးသွားပါတယ်။ဒါကဟိုငတိမရဲ့လက်ချက်ကလွဲပြီးတော့အခြားသူမဖြစ်နိုင်ပါ။သူကအစအနပင်မရှိတဲ့ငတိမကိုတွေ့ရလို့တွေ့ရညာရှောက်ဖွေရင်းနဲ့တောက်တချက်ကိုခက်ပြင်းပြင်းခေါင်ယုံမအပဘာမှမတတ်နိုင်ခဲ့ပါ။မင်းညားကစီသူနဲ့မိုးအလင်းပေါက်ဖုံးပြောတာကြောင့်ဒီနေ့မနက်မှာတော့သူရီက7နာရီ12နာရီလောက်မှအိယာနိုးတယ်။မိုးအလင်းပေါက်ပြောတယ်ဆိုတာကလည်းတခြားမဟုတ်ပါ။စီသူကိုမော်ရယ်မာလီတယောက်နဲ့မတင်ကြတာကြောင့်ရစ်ပြီးတော့စိတ်ကောင်းရာကနေထုံးစံအတိုင်းစီသူကပြန်ချော့စိတ်ကောက်ပြန်ရစ်ပြန်ဖြစ်စသဖြင့်သမီးကြီးစားတို့ထုံးစံအတိုင်းပြောမဆုံးပေါင်တော်သုံးထောင်ဖြစ်ပြီးတော့မှဖုံးချတော်မူတာကြောင့်မိုးလင်းသွားခြင်းဖြစ်တယ်။ဒီတော့မနက်ခင်းအိယာကမနိုးတော့ပါ။အိယာကနိုးတဲ့အခါမှာတော့ခေါင်းတွေသိပ်မကြည့်ပဲနဲ့ခက်တိုင်းတိုင်းဖြစ်လို့နေတယ်။ညအဝတ်စားအတိုင်းပဲတဝါဝါတန်းဝင်ရင်းနဲ့ဆင်းလာခြင်းကထမင်းစားခန်းထဲကိုဝင်လာခဲ့တယ်။သူရီကိုမြင်တဲ့ထမင်းချက်မအီစိန်က"သူရီနိုးပြီလား။ဘာစားမလဲ?"ထမင်းစားချိန်တော့ရောက်နေပြီပဲ။ဘိုင်းချက်လဲ။ပစွန်ထုတ်စီပြန်စက်သားတုပ်မယန်းသေးတောင်ပဲကြစားဟင်းညို့ချက်တယ်။ Okay အဲ့ဒါပဲစားတော့မယ်။အဲစနေနေ့တောင်ထိုးပြီးပြီပဲ5 series ကကြီးနေကြကိုရီးယားကလာနေပြီပကံများတဲ့ကိုဟင်းပုံပေးတော့မအေးစင်ဟင်းချိုပဲတတ်တ်ထည့်ပြီးတော့ပြီးတော့အင်ရှိကိုလာပို့လိုက် TV ကြည့်ရင်းနဲ့စားမယ်ဟုတ်ကဲ့လာပို့လိုက်မယ်နော်သူတွေကအင်ရှိကိုပြန်ထွက်လာပြီးတော့အေကန်ထဲမှာ TV ကို MRTV 5ကကိုရီးယားကအတွေ့ရလာတဲ့5 series ကိုဖန်ယူလိုက်တယ်ခဏနေတော့မအေးစင်ကထမင်းလာပို့တာကြောင့်ထမင်းကိုအေးအေးဆေးဆေးသုံးဆောင်တော်မူပြီးတော့ကိုရီးယားကောင်ကိုစိတ်နဲ့ကြည့်နေတယ်အဲ့ဒီချိန်မှာပဲအင်ရှိဘော်ဒီကိုအောက်ကိုဖာကင်မဲရောစီးနေကြကားကြီးကဝေါကနေထိုးဆိုင်လို့လာတယ်။ကားပေါ်ကဆင်းလာတာကသူရီရဲ့အဖေနဲ့အမေနှစ်ယောက်စလုံးဖြစ်ပါတယ်။ပြူးပြူးပြပြဝတ်စားထားတာကိုတွေ့ရတာကြောင့်မင်္ဂလာဆောင်တစ်ခုခုကပြန်လာတယ်လို့ကောက်ချက်ချရတယ်။သူရီကဆိုဖာပေါ်မှာတင်ပြင်ခွေထိုင်ရင်းကနေလက်တစ်ဖက်ထောင်ပြပြီးတော့ဂျေဆုရှင်မိဘနှစ်ပါးကိုနှုတ်ဆက်လိုက်ပါတယ်။ Hi မင်္ဂလာဆောင်ပြန်လာကြလား။အခုမှနိုးလာလားသူရီ။ဟုတ်မမေအေးမိမိကမျက်စောင်းတစ်ချက်ထိုးပြီးတော့ဘာမှမပြောဘဲနဲ့အိမ်ပေါ်တက်သွားပြီမြင်သူရီအဖေကတော့ဆိုဖာကုန်တစ်ခုမှဝင်ထိုင်လိုက်တာမို့သူရီနနေတော့စိတ်နောက်ချင်သွားတယ်တခုခုပြောတော့မယ်ဆိုတာကိုနားလေတာကြောင့်ဗိုက်စာစာနဲ့စားနေတဲ့ထမင်းဟင်းတို့ပင်အရသာမရှိတော့သလိုဖြစ်သွားတယ်မိသူရီရှမ်းဖေဖေညီအခုနာမှနိုးတာပေါ့လေဟုတ်လားနနေတော့ကြာပါပြီဖေဖေရဲ့ဘာမှနနေတော့ကြာပြီလို့မနေနဲ့ညီလည်းဘလို့လို့အမှန်ကိုမသိဘူးပြန်မပြောနားမထောင်နဲ့နေစင်းတလို့ကိုနေနေတော့ ਆ ပဲဖေဖေကလည်းသူရီကိုဆိုအမြဲအပြစ်ပဲမြင်နေရပဲညီ့ဦးမှာငါအားမရတာငါမိတ်ဆွေတွေရဲ့တာသမီတွေဆိုဘလောက်တော်လဲ
给给米多里，谁这边找路线？你这边啥子难的苦多这样没？你不么就上来呢？没这么的呀，打俺妹妹，没那个那样的，因为我身多，打别表了。你有了别表里呢，感觉你都没了。多里讲这边啥子软的，面老里讲，连滚老狗表多没有，刚过西邦都来都看那样的路，刚那边几多里。老干妈啥说啥走，三个里头没几件的天嘛，都是一个特色话巴黎。三只铺、八铺、麦铺、里头铺说啥，都是一片种老地皮巴黎。年刚拉路，这个故事带来了的都是一个，一片有没有一片没几片的，都是咱们把这一片布啊巴拉的里头没标的吧？年他们刚给我说的，一片几的都是一个，天堂天堂的嘛的。大家八铺、麦铺说的，边路的都是一个，虽然昂比刚啥个一片脱岗 ，speaking 的跟别家里。杨家这张对路，爸妈皮皮喵喵没听给吧？张三这张来，张这张张皮皮哟，爸的奶妈没这皮给吧 ？MBA 里，比如 SCCI 呢，都是爸妈谁没问啥吧？都是谁问啥那个？而且搞这些，三到三刚刚休闲 video， 找一张皮皮哩。啊，酷罗皮，悠悠英里啥张么好皮呢？都是伊么张毛呢？不的阿邦找的怎样没的？都是他们老什么啥子了吧？皮皮要来，年年团圆呢。都是要把给啥子本上点样嘛喽，路来么路歪呢？把给啥么路啊嘛嘞？哈？你我出不招牌个文开不身上差嘞？啊啦，真的洋人嘛，偏偏偏偏的这点，你呢该送路的苦呗？老太前面爱得里啊，这边你要不娘嘞？啥都是来洋差嘞？只要你这边上点样点样没？点那嘛些些的来标着安过点样嘛？啊，把上来皮皮要来，这边上这在路里面暴露，谁家伢来又没好？等明儿别门看不要，等下路路啦。第三，票欧弄的我拉票么的呢？您追的老庄我来追着的，果然这张呢都命我让的都没拉。你妈也这么随便呢？过来我搞问了你，不露欧臭嘛嘞？果然阿老么好一张，他跑这样拿来他妈身边嘛不？这边你呢是怎样没留的腰杆？这边咋这场那么高了？哎，主要这片路啊被他们 impression 啊内了。你哈哩，别你阿妈东山路么样的哈？这给我编辑一出，啥么事呢？喏，我等说人等来。谁这边是你的在超满贵啊 ,A day 嘛电波时间差不多的。这家的人他也来是的。地差的没嘛比你偏东差没。到以后一路路没有呢这边是的呢被追的卡在那么欧年宽的偏路啊对呗加了。阿皮亚表皮亚呢太尼亚嘎呢他他多的卡嘛咯。对于啊阿根那位阿刚这边有阿别成这个阿兔位天秀太阳的。老干妈过什么把人一路，什么文章人一路过，过得我三那么把位呢？说一点在楼开那老，谁心也不搞那么事有所了。中午突然过进三只杯里面，突然这样，谁家的姐姐在那里？没有来阿哥路面呀，阿妹呀，突然过，阿皮老么苏么熬杯面，不三路人抽杯杯面，阿皮差么的阿妹尼个白肉么三斤都么好棒，那要包么苏金鱼的么苏拉皮皮哟，都来杯带几米阿乌路天马里，突然个。突然的成了亚路，第一次嘛，给的奶奶不都慢慢洗路的，哦，别成马路嘞。谁修了那张，他没拿什么三路呗呢？第一张他别开不要，一波变得难给嘞。谁年年嘞，谁修了呢？先问我只要过第二张一张，通算一张没？谁都要放两口来的，谁都要放的零下七，你不要麻烦放半间呢？嗯，对表，谁都等啊，一千五都等嘛，一个呢，一下没差的有那成马嘞？哎，你用了谁都？嗯，罗罗罗比，漂亮对哩。当时也没想，偏出开个话，跟我一点啊，三个内操拉开来，哎，一家老妈的苦苦啥咯？嗯，啊苦啦，拉开门哩，看到我前边，一里把的周边哦，甩那关的楼来，我们撇怎么啦？撇吧哎，对哩，也错嘛。OK OK， 等那一块嘛收没咯，而且要得路啊，风湿子。OK， see you。都是个风和被别的看嘛咯，新年年呢也就刚说别来的，这边呢嘞也常都存在没事啊找，第一站没查来的，那把嘞代表变身存在没事啊找，大门一站没你来的，我问三个咯，这人都没过样，生一些个，我讲 store 给奶奶准备了，看嘛可不自己不来的看嘛咯，第三个咯，露露也多被骗的，小兵们一自己有准备了，估计你们这边生来的都是个，你个一生嘛咯，跟手上的皮皮呢特别少。皮皮哥，突然碰上个手机的机皮哦，你那乱端的呢？
ချိုးမပြေဘူးလို့ရေရွတ်တယ်။သူရိကစိတ်ကုံချင်းကြီးစွာနဲ့ဘာမှမပြောတော့ဘဲနဲ့ကားပေါ်တက်ပြီးတော့မောင်းထွက်လာခဲ့တယ်။နေလေခင်းမို့လမ်းရှင်းနေတာကြောင့်ကံတော်ကြီးထဲမှာရှိတဲ့ဆိုင်နေချာစားတော့ဆိုင်လေးကိုစီတူးထက်အရင်ရောက်လိတယ်။သူရိကအထဲမှာမထိုင်ဘဲနဲ့စိတ်ရှုပ်နေတာကြောင့်လေးအေးအေးရှူရှိုက်ခွင့်ရတဲ့ Garden Bristol ဘက်ကိုရွေးချယ်လိုက်တယ်။ဝိဉ္ဇဉ်တရားနှစ်ယောက်ထိုင်ကုန်ဝိုင်းလေးမှာဝင်ထိုင်ပြီးတော့စီတူထံကိုဖုန်းခေါ်လိုက်တယ်။သူရိကိုလမ်းရောက်နေပြီကားပေါ်မှာရောက်နေပြီလား။ရောက်နေပြီအထဲမှာမဟုတ်ဘူးနော်အပြင်ဘက်က Garden Bristol ထဲမှာဘာစားမလဲကြိုမာထားလိုက်မယ်လေ။ရိုးရီယာချမင်းစော်စိုးရပါပြီ။မှားထားလိုက်မယ်ဒါပဲနော်။သူရိကဖုန်းကိုပိတ်ပြီးတော့ဝေးတာကိုရိုးရီယာချမင်းစော်နဲ့တစ်တီးစုံဆလတ်တဝဲမှလိုက်တယ်။ခဏနေတော့အစားစရာတွေရောက်လာပြီးတော့ရှေးစင်နောက်စင်ဆိုသလိုပဲစီတူလည်းရောက်လာတယ်။ဇပင်စတိုင်ကအီမိုစတိုင်ဖြစ်ပါတယ်။အဝတ်အစားကလည်းအီမိုဒီဇိုင်းနဲ့လှပနေတဲ့ချီကြီးဆောင်မြင်တဲ့အခါတောကတဝက်အေးသွားသလိုခံစားရတယ်။စီတူကအစင်သင်းဖြစ်နေတဲ့ရိုးရီယာချမင်းစော်ကိုမြင်တဲ့အခါသူရိကိုလက်မတစ်ချက်ထောင်ပြပြီးတော့ဝိုးဘိုက်စာနေရာနဲ့အဆင်သင့်ပဲ Thank you ချစ်သူမင်းရောဘာစားနေရလဲတီးဆောင်ဆလတ်လားထမင်းစားခဲ့ ਈ လားထမင်းစားရတာမျိုးမကြပါဘူးကွာဟောဘာဖြစ်ရတာတော့ဒါဆိုဒီကမျိုးကြအောင်ဘလို့စားရတော့မှာတော့ကိုယ့်အကူစားစရာရှိရစားစမ်းမှာဘာမဝင်ပါဘူးစီတူကမပြောတော့ဘူးဆိုတဲ့သဘောနဲ့ပကုန်းနှစ်ဖက်ကိုတွန့်ပြီးတော့ဇွန်ခင်းရုံကင်ပြီးစတင်စားဖို့ပြင်နေထမင်းတစ်လုံးကိုဗစက်ထဲထည့်ဝိုင်းရနေပြောပါဦးဘိုးတော်နဲ့တင်းလာတာမှာဟုတ်ရဲ့လားသိမ့်မှန်တာပေါ့ရှေ့တဘက်ကစပြီးတော့ Japan speaking တက်ရမယ်ရဲ့ကွာရေးလည်းလေးတာပဲ Japan speaking ဟမ်ဘာလို့တက်မှာတော့ခိုင်းတော့မှာလေခိုင်းတာခိုင်းမှာအဲ့ဒါကြီးတော့မတက်ချင်ပါဘူးအဲ့ဒီဘူးဒီ၅ပေါင်းချော်တွေကိုသင်ရမှာစိတ်ပျက်ဆုံးပဲဘာမှမသိဘူးဘာလဲသူရီကိုခီးသွား agency မှာဝင်ခိုင်းတော့မှာလားဟုတ်တယ်စိတ်ညက်တယ်သိလားစီတူကစားလက်စဆုံးချပြီးတော့သူရီကိုအားပေးပြုံးလေးပြုံးပြလာတယ်သူရီရဲ့အလုပ်လုပ်ရမှာအဲ့ဒီလောက်တောင်ကြောက်တာလားယင်မကြောက်ပါဘူးနောက်တော့လုံးမှာပေါ့ကွာအခုမှငငယ်လေးပဲရှိသေးရမိဘတွေများဒီသမီးလေးတစ်ယောက်ထဲမွေးထားတာငငယ်လေးထားမယ်မရှိဘူးဒီအလုပ်ပဲလုပ်ခိုင်းနေတော့တာစိတ်ကုန်တယ်တကယ်သိလားယောက်ျားယူပြတာပဲနားယူမယ်နဲ့တူတယ်စီတူကစားနေရင်တန်လိုင်းကနေမျက်လုံးဖြူကြည့်ပြီးတော့ဟမ်ဘသူ့ကိုယူမှာလဲဟောဘသူ့ကိုယူရမှာလဲရှင့်ကိုယူမှာပေါ့ရှင့်လိုများပေါ်ရများထင်နေတာမသိဘူးဟာဆက်ကွေးရမလို့ပါလားကွာစိတ်ကိုလျှော့ပါသူရဲ့တကယ်တကယ်တမ်းအရင်နဲ့အကြောင်းနဲ့ဆိုရင်မင်းကိုနောက်ကိုလိုက်ရဲလို့လားဘာဖြစ်လို့မလိုက်ရရမှာလဲကိုနောက်ပြီးတော့မင်းနေရမဟုတ်ဘူးနော်သူရီတကယ်ပြောနေရတကယ်မင်းနေရကို့ကိုအခုချိန်မှာမင်းလက်ထက်ရဲလားလက်ကျွဲရဲလားကိုနဲ့ဘဝတစ်ခုကိုတိဆောက်ရဲလားစီတူကအတီတက်မြင်ဝန်းနေနဲ့လေးလေးနက်နက်မေးလာခဲ့တဲ့အခါမှာတော့သူရီရင်ထဲမှာလှုပ်ရှားလာတယ်။နားထဲမှာသူရီတငယ်ချင်းမိမိပြောဖို့တဲ့စကားတွေကိုဖြည့်ခနဲကြားရောက်ပြီးတော့လာတယ်။လူတစ်ယောက်ကိုတသက်လုံးစာအတွက်ဝေးနိုင်လားလို့စဉ်းစားရမှာမဟုတ်ဘူးတဲ့။ဝေးတာဝေးနိုင်တယ်။တသက်လုံးစာအတွက်ချစ်နိုင်လားလို့စဉ်းစားရမှာတဲ့။အခုတော့စီသူကမေးလာခဲ့ပြီ။သူရီအနေနဲ့စီသူနဲ့တဘဝလုံးစာအတွက်လက်မတွဲနိုင်စရာဘာအကြောင်းမှမရှိပါ။စီသူကိုသူရီသိချစ်တယ်။စီသူကသူရီတို့လောက်မပြည့်စုံမကြွယ်ဝပေမဲ့သူဒီလေစူးစမ်းခြင်းသိရှိတဲ့သူတယောက်ပါ။အောင်မြင်ဖို့အလားအလာရှိတဲ့သူတယောက်မို့သူ့ကိုသူရီယုံကြည်တယ်။ပြောလေသူရီစဉ်းစားနေရပြီလား။စဉ်းစားစရာမလိုပါဘူး။စီသူကိုသူရီလက်ထပ်နိုင်တာပဲ။တကယ်လား။ဒါဆိုကိုရိုးပလန်ဆဆွဲကြရအောင်။ဘာရေ?ဘလို့စီသူ?စီတူကလေးလေးနက်နက်စကားပြောမဲ့ဟန်နဲ့စားလက်စထမင်းဟုံတောင်ရက်တန့်ထားလိုက်ပြီးတော့သူရီကိုစူးစူးစိုက်ကြည့်လာတယ်။သူရီမျက်ဝန်းနေတဲ့ကိုအပြေရှာသလိုကြည့်ရင်းရနဲ့စကားဆက်ပြောတယ်။သူရီတခုစဉ်းစားကြည့်စမ်းပါ။သူရီအဖေဟာကိုနဲ့သူရီနဲ့ကိုလက်ထပ်မဲဆိုရင်သဘောတူမဲထင်လား။အဲ့ဒီမိကုံကိုတော့သူရီကမဆိုင်မတော်ပဲခေါင်းကိုချက်ချင်းပဲတတ်တတ်ကြည့်ရမ်းပြလိုက်မိတယ်။အဲ့ဒီအတွက်စီတူကိုလည်းအားနာစရာမလိုပါ။စီတူကလည်းညှိစရာမလိုပဲနားလည်ပြီးသားဖြစ်တယ်။သူရီကိုတောင်းစိတ်တိုင်းမကြအလိုမကြဖြစ်နေတဲ့အဖေကစီတူကိုတော့ဟိုရောင်ရောင်တီရောင်ရောင်မော်ရယ်ပွိုင်းအနေနဲ့ဘလို့မှသဘောမတူနိုင်ဘူးဆိုတာကြိုသိနေတယ်။သူရီလည်းသိနေရဲ့နော်။ Okay ကိုလည်းသိနေတယ်။အဲ့ဒီအတွက်ကိုရိုးအတွက်ပေါ့နော်။အခုချိန်ကစပြီးတော့ပြင်ဆင်ကြဆိုသူရီ။ပြင်ဆင်မယ်။ဘာကိုပြင်ဆင်မလဲ။ကိုရိုးနှစ်ဦးသဘောတူလက်ထပ်မယ်လေသူရီ။တနည်းဆိုတော့ကွာသူရီကိုခိုးပြီးမယ်။ခိုးပြီးမယ်သူရီကစီတူရဲ့စကားကိုတန်ယောင်လိုက်ရင်းကနေရင်ဘတ်တစ်ခုလုံးတဒိဒိခုံလာတယ်စီတူကသူရီကိုခိုးပြီးမယ်တဲ့တကယ်လက်တွေ့မဟုတ်ဘဲနဲ့အတန်ကြားတာနဲ့တင်းကိုသူရီနှလုံးသားတွေကရိန်ထိုးလှောက်ရှာပြီးတော့ပူနွေးမောဟိုက်လာတယ်ဟုတ်တယ်သူရီကိုခိုးပြီးမှာပေါ့ဟိုကလောဘက်ပဲဖြစ်ဖြစ်ပေါ့ကွာတပတ်လောက်သွားကြမယ်ကိုရီးရဲ့ဟန်နီမွန်းပေါ့
သူရီကရင်တဖိုးဖိုးနဲ့စီတူရဲ့စကားကိုအင်တလုံးသာလိုက်နိုင်နေစီတူကသူရီကိုဆိုလက်တဲ့မျက်လုံးနဲ့ကြည့်ပြီးတော့ဆက်ပြောတယ်အဲ့ဒီကပြန်လာရင်သူရီရောမိဘတွေစီကိုပြန်အပ်မယ်ဆိုပါတော့ကွာသူရီရဲ့မိဘတွေကစိတ်ပြေပြီးတော့လက်ခံမယ်လို့ထင်လားဒါ ਉਹ လည်းသူရီကအနှင်းငယ်တွေးစားပြီးတော့ခေါင်းအသာရရမ်းမိတယ်စီတူကဟုတ်ပြီဆိုတဲ့သဘောမျိုးနဲ့လက်ညှိုးတစ်ချောင်းထောင်ပြီးတော့တဖြစ်ရင်ကိုရိုနာရောက်နေဖို့ထိုင်ဖို့လိုအပ်မှာပေါ့အဲ့ဒီအတွက်တိုက်ခန်းလေးတစ်ခန်းတော့ရှိမှဖြစ်မယ်သူရီသူရီကစီတူရဲ့အပြောကိုမျက်တောင်ပုတ်ခတ်ပုတ်ခတ်နဲ့ထောက်ခံမိတယ်တိတ်မဝေးတော့တဲ့ကာလမှာကိုရိုပေါင်းဖက်ကြမယ်ဆိုတော့အခုလောက်ကလေးကကြိုတင်ပြင်ဆင်မှဖြစ်မယ်သူရီအတိကကိုရိုပစံစူရမယ်နောက်ပြီးတော့တိုက်ခန်းလေးတစ်ခန်းငှားရမယ်နေရေးအဆင်ပြေသွားရင်တော့ဂျန်နာရီကတော့ပို့စရာမလိုသူရီကိုထမင်းနှက်မှန်အောင်တော့ကိုရှာကျွေးနိုင်ပါတယ်သူရီဘာမှလုပ်စရာမလိုအဲဟိုသူရီကထမင်းဟင်းတောင်မချက်တတ်ဘူးဆိုတော့ကိုကတောင်ပြန်ချက်ကျွေးအောင်မယ်နဲ့တူရယ်နော်သူရီကစီတူရဲ့အပြောကိုနှလုံးပီတိဂွန်းစီထီသည်အလားတိမ့်တိမ့်တူအောင်ကျင်းလို့ရတယ်အဲ့ဒီအပြောကြောင့်စီတူရဲ့လက်ကိုဆွဲပြီးတော့ကဘာကြီးအပြင်ဘက်ကိုထွက်ပြေးခြင်းစိတ်တောင်ပေါက်လာတယ်သူရီကစီတူကိုအရေးလက်နေတဲ့မျက်ဝန်းနဲ့ငေးကြည့်မိပြီးတော့စီတူရဲ့ရှင်ဒါရီဘယ်တော့မှတွေးထားလဲယင်သူရီကိုတသက်လုံးစာအတွက်ခွဲနိုင်လားလို့ကိုကူကိုပြန်မေးမိတဲ့နေရာပေါ့ကဲဘလို့လဲတော်သူရီကိုနောက်ကိုလိုက်မလားကိုကလောက hey tough villa လေးကိုတော်တော်သဘောကျတယ်ကွာ vc ရိုက်တုံးကတခါရောက်ဘူးတော့အခုထိတတိရတော့မယ်အရန်မိုက်တာအဲ့ဒီမှာသူရီနဲ့တပတ်လောက် ac သွားနှက်လိုက်ရရင်တော့ share ပဲအဲ့ဒီကိုသွားမယ်သူရီဩကိုစန္နာတွေကိုကြည့်ပဲ share တင်ပြောနေရကလောက်ရောသူရီကကြိုက်ရလားကြိုက်တာပေါ့ဟုတ်ပြီအဲ့ဒါဆိုရင်ဒါအတီးပဲကဲသူရီဒါဆိုရင်ကိုတို့အခုချိန်ရစပြီးတော့အစီအစဉ်တွေစပြီးတော့ဆွဲကြစို့သူရီဖေတက်ခိုင်းတဲ့ဂျပန်စာလေးအပြင်းပြေသွားထလိုက်ပါကွာအိမ်နဲ့အဆင်ပြေအောင်ပေါင်းထားပေါ့တလားလောက်စီစဉ်စရာတွေရှိရစီစဉ်ပြီးလို့ရှင်ကိုတို့လစ်လို့ရပါပြီနောက်ရကြလို့ရှင်အကျိုးဆောင်လုပ်ငန်းတစ်ခုသွားပြီးတော့တိုက်ခန်းငါဖို့စဉ်းစားကြရအောင်နော်သူရီ as you like သူရီမျက်စိတစ်ဖက်မိတ်ပြီးတော့ပြောလိုက်တဲ့အခါမှာတော့စီတူကလက်ဝါးထောင်ပေးတယ်သူရီကစီတူရဲ့လက်ဝါးကိုဖြောင်းကနေမြည်အောင်ပဲလှမ်းရမ်းလိုက်တယ်အချစ်ကပေးတဲ့ကြီးနူးချင်းစွမ်းအားတွေနဲ့သူရီရှင်မှာအပျော်ရည်လိုင်းထန်နေတယ်။သူရီကိုဝေးဖို့မစင်စားတဲ့စီတူရဲ့အချစ်တွေကိုတွေးမိတဲ့အခါမှာတော့သူ့ချစ်ချင်တဲ့အတွက်သူရီမှာတိတ်တဆိတ်ချိန်နှက်ပြီးတော့ခုံယူရတယ်။သူရီလူကြီးရင်နဲ့တရားအောင်ပေါ့နော်။သူကစိုးရင်တလို့တတိပေးတဲ့အခါမှာတော့သူရီကမျက်စောင်းတစ်ချက်ထိုးပြီးတော့နှက်ပြီးသားလို့ပြန်ပြောမိရင်တကယ်လဲသူရီတို့ကအထာကျပြီးတော့နှက်ပြီးသားဖြစ်တယ်။စွန်စားရမယ့်ကိစ္စနဲ့ပတ်သက်ရင်တော့ဆေးလုံရှောင်ပြီးရင်ခုန်နေရကြောင်းဂျပန်စာသင်တန်းတက်ရမှာတောင်မပြင်းတော့တဲ့အောင်ဖြစ်သွားတယ်။အချစ်ကပြင်းနေတဲ့စိတ်ကိုလည်းပြောင်းလဲစေနိုင်ပါလား။မင်းဖလားကစာသင်ခန်းထဲမှာထိုင်ပြီးတော့အပြင်ဘက်ကရွက်ကြီးတွေကိုငင်းနေရင်းကနေငိုချင်စိတ်ပေါက်လာတယ်။ဘေးပတ်ဝန်းကျင်ကလူတွေကလည်းတယောက်မှခင်စရာမကောင်းပါ။အသက်ကြီးကြီးလူတွေအသက်ကြီးကြီးလုပ်ငန်းခွင်တွေကအမျိုးသမီးတွေစသဖြင့်သူနဲ့တတူရွယ်တူတယောက်မှမပါပါဘူး။လုံးဝပျော်ရွှင်စရာအကြောင်းလည်းမရှိပါ။သူကသူ့အဖေရဲ့အမိန်အရ6မိုင်ခွဲမှရှိတဲ့ချင်းတစ်ချင်မှဂျပန်စာသင်တန်းကိုလာတက်နေရခြင်းဖြစ်တယ်။သူ့အဖေကရေလုံငန်းတွေကိုဂျပန်နေနဲ့တွဲဖက်ပြီးတော့လုပ်ကိုင်နေရမို့တစ်ချိန်မှဒီအလုပ်ထဲကိုဦးစီးမဲ့သူ့ကိုလည်းဒီသင်တန်းကိုမတက်မနေရအမိန်ချမှတ်လိုက်တာဖြစ်တယ်။ပြီးတော့ဘာကြောင့်မှလည်းမသိပါ။သူ့ဟာသူမျိုးရေသင်တန်းတွေကိုစုံစမ်းပြီးတက်ပါမယ်ဆိုတာလည်းမရပါ။ဒီသင်တန်းမှဒီသင်တန်းသူစင်စစ်ပေးတဲ့ဒီသင်တန်းကိုသာတက်ရမယ်လို့ဆိုတယ်သူ့အဖေရဲ့အလုပ်ထဲမှာလူတချို့ကလည်းဒီမှာပဲတက်ပြီးတော့အဆင်ပြေသွားကြတယ်လို့ဆိုပေမဲ့မျက်စိအစာကျွေးစရာမရှိတာယာနာပြောပွဲမရှိတဲ့ဒီသင်တန်းကြီးကိုလုံးဝမှမတက်ချင်ခဲ့ပါသူကစိတ်ပြက်စွာနဲ့နေရာမှာရှိတဲ့ white book ကိုငေးကြည့်ရင်းရနေဆရာဝင်လာတာကိုမြင်တဲ့အခါမှာတော့ကိုနေဟန်တာကိုနည်းနည်းပြန်လိုက်ရတယ်သူမှတော်ကြီးရော်ကြီးလုံးလုံးလည်းမရပါသူ့အဖေကဂျပန်စကားကိုရေရေလေလေပြောတတ်တာမို့အဖေကသူ့ကိုယ်တိုင်စစ်ဆေးမယ်လို့မှာထားပြီးသားဖြစ်ပါတယ်ဂျပန်စာသင်မဲ့ဆရာကတနန်းသားအလုံးကိုနှုတ်ဆက်ပြီးတော့သူ့ကိုယ်သူမိတ်ဆက်တယ်။ပြီးတော့တနန်းသားတွေကိုလည်းကိုကိုကိုမိတ်ဆက်ခိုင်းပါတယ်။သူ့အလဲရောက်တဲ့အခါမှာတော့မတက်ထားရဲ့စင်ပါပဲ။တကားဝါမှာအမောတကောပြေးဝင်လာတဲ့အတူ excuse me ဆိုတဲ့အသံစစလေးကိုပါကြားလိုက်ရတဲ့အခါမှာတော့အားလုံးရဲ့အာယုံကအပေါဝါကိုရောက်သွားပြီးမဟောကနီယောင်စပင်းဖွာဖွာကြဲကြဲအနေယောင်ကဝင်းတို့တစ်ထည်ကိုဝစ်ဆင်ပြီးတော့အေးကြီးကြီးတစ်လုံးကိုဖိုတီဖက်တီလွှဲထားပြီးမျက်မှန်ကိုနဖူးပေါ်မှာပင့်တင်ထားတဲ့မိန်းကလေးတစ်ယောက်ကဆရာကိုလက်ညှိုးတစ်ချောင်းထောင်ပြပြီးတော့ဝင်ခွင့်တောင်းနေတယ်သူကမတ်တက်ရက်နေရကနေအဲ့ဒီမိန်းကလေးကိုတေချာစွာမြင်လိုက်ရတဲ့အခါမှာတော့ဘသူဆိုတာကိုချက်ချင်းမှတ်မိသွားတယ်။သူနဲ့ပြဿနာတလေးရှိတဲ့ကောင်မလေးသာဖြစ်တယ်။တိုက်တိုက်ဆိုင်ဆိုင်ဆုံလာပြန်တော့ရေဆက်ကိုသူ့မှာစိတ်တွေပေါင်းညှစ်သွားရတယ်။ဇီယာကဝင်ခွင့်ပြုလိုက်တာကြောင့်ကောင်မလေးကဝင်လာပြီးတော့သူ့ဘေးကောင်မဝင်ထိုင်နေ
သူ့ကိုလမ်းကြည့်တဲ့နေလုံးလေးတွေမှာတော့မမိသွားတဲ့အရေးတတန်တွေကထင်ရှားနေတယ်။စက္ကန့်ပိုင်းသာဆုံကြတဲ့အကြည့်တွေတိမ်းမှာတစ်ယောက်နဲ့တစ်ယောက်စိန်ခေါ်ကြတဲ့အထိပ္ပယ်တွေကပြည့်နှက်သွားကြတယ်။သူ့လည်းမိတ်ဆက်ပြီးတဲ့အခါမှာတော့သူမှနောက်ဆုံးဖြစ်တယ်။ဟုတ်ကဲ့ကျမနာမည်သူရီချမ်းစိတ်မှာအင်္ဂလိပ်စာအထူးပြုနဲ့ကျောင်းပေးထားပါတယ်။လောလောဆယ်လုပ်ငန်းခွင်မဝင်သေးပါဘူး။ Travel တောင်းမှဝင်ဖို့အတွက်လာတတ်တာပါ။အားလုံးနဲ့တွေ့ဆုံရတဲ့အတွက်ဝမ်းသာပါတယ်ရှင်။ဆရာကအကောင့်တဆက်ဆက်ညင်ပြီးတော့ဟုတ်ပါပြီ။ထိုင်မှာအားလုံးကိုပြောချင်တာတစ်ခုကတော့ဒီတင်တဲ့ကိုလာတက်တဲ့သူတွေကဂျပန်ဘာသာစကားကိုတနေ့နေ့တစ်ချိန်ချိန်မှာအသုံးချဖို့ဒါမှမဟုတ်စိတ်ဝင်စားလို့တက်ထားကြလို့စသဖြင့်ပေါ့နော်။အဲလိုရည်ရွယ်ချက်လောက်နဲ့မဟုတ်ဘဲနဲ့မိမိအတွက်တကယ်ကိုအရေးကြီးနေလို့အရေးပါနေလို့လက်ရှိလုပ်ငန်းခွင်မှာပြန်ပြီးတော့အသုံးချမှာမဟုတ်လိုအပ်တဲ့အတွက်ကြောင့်လာတက်ကြတဲ့သူတွေပါ။တကယ်ကိုဂျပန်လူမျိုးတွေနဲ့ပတ်သက်ဆက်ဆံနေရတဲ့လူတွေဖြစ်တဲ့အတွက်ကြောင့်ဘာသာစကားတင်မဟုတ်ဘဲနဲ့ဂျပန်တွေနဲ့ပတ်သက်တဲ့တည်တင်တည်ထိုက်တဲ့ရိုးရာယဉ်ကျေးမှုအလေးအထားစိတ်နေသဘာဝခံယူချက်တွေကိုပါသင်ကြားပေးသွားပါမယ်။အဲ့ဒါတွေကတော့ဗဟုသုတအဖြစ်ပေါ့နော်။သူတို့နိုင်ငံရဲ့အထင်ကြီးရနေရာတွေမှာကြော်ကြားသူတွေအကြောင်းစသဖြင့်ပေါ့လေ။ဒါရီယိုတည်ထားခြင်းအပြင်သူတို့နဲ့ပြောဆိုဆက်ဆံရမှာလဲအချင်းတူတူအတွင်းမှာမြန်ဆန်တဲ့ယင်းနှစ်ချစ်ခင်မှုကိုရရှိမှာဖြစ်တယ်။ဒီတော့အားလုံးပဲစူးစမ်းကြပါဂျပန်နေနဲ့ဆက်ဆံတော့မယ်ဆိုရင်အရေးကြီးဆုံးတစ်ချက်ကတော့အချိန်တိကျဖို့ပဲဂျပန်နေကအချိန်တိကျမှုနဲ့ဂတိသစ္စာတရားကိုအရင်လေ့ထားပါတယ်ဟုတ်တာပေါ့အချိန်မတိကျတဲ့လူကလူညံ့ပဲအဲ့ဒီစကားကိုတော့သူကကိုယ့်ဟာကိုယ်တီးတိုးရေရွလိုက်တာဖြစ်တယ်သူမကတော့ကောင်းကောင်းကြားပုံပေါ်ပါတယ်ဟင်းလေသူကလည်းကြားအောင်ပြောတာကိုသူ့ကိုအနီရောင်မျက်စောင်းလေးနဲ့စုကနေလဲကြည့်တာကိုသူကနှကန်းစုပြုံးပြီးတော့အေးမဆိုင်ဟန်နဲ့ပခုံးတစ်ချက်တွန်ပြလိုက်တယ်။အဲဒီနောက်ဆရာကအစာကိုစတင်တင်စားနေပြီဖြစ်တာကြောင့်သူဘာမှဆက်လုပ်လို့မရတော့ပါ။သူ့ရဲ့အာယုံတွေကတစ်ချက်တစ်ချက်မှာတော့လွင့်ပြန်လိုက်တတိဝင်လာတဲ့အချိန်မှာတော့စူးစီးအာယုံဆိုင်လဲနဲ့လုံးလေချလဲလိုက်နေတယ်။တစ်ချက်တစ်ချက်မှာလဲငိုက်ကလဲငိုက်ချင်နေသေးတယ်။ဒီလိုနဲ့ပဲစတင်ချင်းတနာကြီးကဘလို့ကုံသွားမှန်းတောင်မသိပါ။အားလုံးပြီးပြီးတော့နှုတ်ဆက်ပြီးပြန်ကြဖို့ပြန်တဲ့အခါမှာတော့သူမကသူ့ရှိကဥကောင်ထွက်သွားတယ်။သူကဒီတခါတော့အညံ့မခံတော့ဘဲနဲ့သူမနောက်ကနေခက်မမြန်ပဲလိုက်သွားမိတယ်။အရင်တခါကသူ့ကမှအယူလို့ရေးခဲ့တာသူမမေ့ပါ။အဲ့ဒီချိန်မှာပဲရှိကထွက်သွားတဲ့သူမရဲ့ဖိုင်နဲ့ကနေဆာရွက်တရက်ကရှော့ကနဲလွှင့်ထွက်ပြီးတော့ကျလာတာကိုသူမကအသိပုံမပေါ်ပါ။ဆာရွက်ကတင်းနဲ့ပြလိုက်တဲ့ဆာရွက်ဖြစ်ပြီးတော့လိလာရမယ့်ဆာရွက်ဖြစ်တယ်။သူကပထမတော့မပြောလို့နေပေမဲ့နောက်တော့ယောက်ျားလေးတံမဲ့အဲ့ဒီလောက်မညစ်ပတ်ချင်တာကြောင့်သူမကိုလမ်းခေါ်လိုက်တယ်။ဆာရွက်ကိုတော့ကောက်ထားမပေးပါ Hey, shh. သူမကလက်မကြည့်ပါသူ့ကိုတမင်အဖက်မလုပ်တဲ့ပုံစံကြောင့်သူကပို့ပြီးတော့ဒေါသထွက်သွားတယ်။ဒါကြောင့်မကြည့်ကြည့်အောင်ပဲထပ်ပြီးတော့ခေါ်လိုက်တယ်။ Hey, ဟိုကောင်မလေးဒီမှာခေါ်နေရလေမကြောက်လား။အဲ့ဒီကြတော့မှသူမကခြေလမ်းလေးကိုတုံ့ငနေရက်ပြီးတော့သူ့ကိုစူးကနေလှည့်ကြည့်တယ်။ပုံစံကတော့တခုခုမဟုတ်တာဆိုရင်တော့အပြက်ချင်းမဲ့ပုံစံဖြစ်တာကြောင့်နှမ်းစည်းထောက်စာလောက်စေတနာလေးကပြင်ရင်းသွားပြီးတော့အမြင်ကက်သွားရတယ်။သူကအမှတ်မရှိတာပါသူမဘာသာဘာပဲဖြစ်ဖြစ်ပေါ့ဒီမိမနဲ့သူကစားတွေ့ကြတဲ့ဘယ်တော့မှအဆင်ပြေမှုမရှိခဲ့ဘူးဆိုတော့ကိုသတိရဖို့ကောင်းပါတယ်သူမကဘာမှမပြောဘဲနဲ့တော့သူ့ကိုဘာလဲဆိုတဲ့သဘောမျိုးနဲ့အပေါ်စီးကနေမေးဆက်ပြတယ်ဘာမှမဟုတ်ဘူးဟမ်ဘာမှမဟုတ်ရင်ဘာလို့လမ်းခေါ်ရလဲဘာသဘောလဲဘာသဘောမှမဟုတ်ဘူးအစကတော့အကောင်းပြောမလို့ပဲခေါ်တာအခုတော့ပြောစင်စီမရှိတော့လို့သူမကသူ့စကားကိုအကြီးကျယ်တော်ဘွားသွားဟန်နဲ့သူ့အနာကိုစောင့်ကြည့်အောင်ကြီးရောက်ချလာတယ်။သူ့မျက်နှာကိုတက်တက်ရင်ဆိုင်ကြည့်ပြီးတော့ဒီမှာမင်းဘာစကားပြောရလဲ။ငါ့ကိုတက်တက်ရင်ဆရလား။စာသင်ခန်းထဲမှာလည်းစောင်းတလူလူချိတ်တလူလူနဲ့ခါပြောပြီးနော်။အခုဟာရောဘာသဘောလဲပြဿနာရှာနေရလား။အော်မင်းကရောငါ့ကိုတခါမှပြဿနာမရှာဘူးပေါ့။ငါကားမှာပုံဆွဲပြီးတော့အယူလိုရေးသွားဘယ်သူလဲ။မင်းမဟုတ်ဘူးလား။မကြောက်ဘူးဆိုရင်ရေရဲဝင်ခံလိုက်စမ်းပါ။ဝင်ခံတယ်ဟိဝင်ခံတယ်ဟုတ်တယ်ဘာဖြစ်လဲ။နေရောငါမောင်းမဲ့ကားရှိရနေခေါင်းထိုးခံပြီးတော့ရှာထုတ်ပြောင်ပြသွားရမလားပြင်းကြီးလို့ငါညိရတာလေအေးလေဒါဆွဲလဲပြီးရောပေါ့သူကဆက်လျှောက်သွားပြီးတော့ထွက်သွားဖို့ပြင်နေအခါမှာသူမကသူ့ရှိမှခြာကနေပိတ်ရက်ပြီးတော့ဒီမှာနေယောက်ျားမဟုတ်ဘူးလားယောက်ျားဆိုရင်ယောက်ျားပြပြတတရဲရဲဝင်ခန်းစမ်းမှာငါ့ကိုခေါ်တာဘာကိစ္စလဲပြောအကြောင်းရှိကိုရှိရမယ်အဲ့ဒီလောက်တောင်တည်ကျင်နေတော့လဲပြောရတာပေါ့မင်းအိမ်မှာအီကုံဆက်ကူမရှိဘူးဆိုရင်ဟိုကဆာရွက်ကိုကောက်သွားလို့ပြောမလို့သိပြီလားဘာနေမိုင်ရိုင်းလိုက်လားအစုတ်ပလုတ်ဟေးမင်းငါ့ကိုဘာအကြောင်းနဲ့မှအဲ့လိုပြောပိုင်ခွင့်မရှိဘူးနော်မင်းကလေးဆိုပြီးတော့တီးခတ်နေမှများထင်နေနဲ့အဟောင်းမငါ့ဟောနေကိုတီးခတ်နေမှများထင်နေလားငါ့ဟောဘလို့မင်းကလေးထင်နေလို့လဲနေကအကဲဆန်းနေရလားထိသွားမယ်နားလေလားဟွန်း
သူမကပြောပြောဆိုဆိုသူ့လက်မောင်းကိုဖိုင်ချက်ကြီးနဲ့ဖုံးနဲ့မြောင်တစ်ချက်ပိတ်ချလိုက်တဲ့အခါမှာတော့လုံးဝထင်မထားတာကြောင့်သူကရုတ်တရက်အငိုက်မိပြီးတော့ကြံရင်ခဲ့တယ်။ရုတ်တရက်မို့ဘာလို့လို့လို့ရမှန်းတောင်မသိလိုက်ဖြစ်သွားတယ်။တတိယတဲ့အချိန်မှာဒေါသကတော်တော်ထွက်ပြီးတော့ကြံရင်ခဲ့တယ်။ယောက်ျားလေးနဲ့မိန်းကလေးဆိုတော့လေစိတ်တူတူနဲ့နေရင်ပြန်အောင်လို့ရတာလည်းမဟုတ်ပါ။ဖွဲ့အံခွင့်မရှိတဲ့ဒေါသကိုထိန်းချုပ်ရတာလောက်ခက်ခဲပင်ပန်းခြင်းမရှိဘူးလို့ထင်မိပါတယ်။သူကနေရာမှာတင်ရှူရှူရှဲရဲဒေါသဖြစ်ပြီးတော့ကြံရင်ခဲ့တဲ့လောက်သူမကတော့ကော့တော့ကော့တော့နဲ့ကားပေါ်တက်ပြီးတော့ဆောင်ကြီးအောင်ကြီးမောင်းထွက်သွားတယ်။သူကစိတ်မနိုင်ခင်မရလက်သေးတပြင်းပြင်းနဲ့စိတ်တော်လုံးအာကြီးစွာကြံရင်ခဲ့ရတယ်။ဖြစ်နိုင်ရင်အဲ့ဒီမိမကိုကားနဲ့တောင်မှလိုက်တိုက်ချင်တယ်။အဲ့ဒီလောက်ထိသူမအပေါ်မှာအစည်နာအမြတ်တာရှိတာဖြစ်တယ်။စိတ်တူတူနဲ့ကားမောင်းလာတာကြောင့်စန်နီနဲ့ချိန်ထားတဲ့နေရာကိုဘယ်လိုရောက်လာမှန်းတောင်မသိလိုက်ပါ။စန်နီကသူ့မျက်နှာကိုမြင်လိုက်တာနဲ့သူဘာဖြစ်လာလဲဆိုတာကိုချက်ချင်းရိပ်မိတယ်။မောင်းဘာဖြစ်လာလဲ။တယောက်ယောက်နဲ့ဒေါသဖြစ်လာလား။ဒေါသစိတ်နဲ့ကားမောင်းလာတာပေါ့လေ။စိုးရင်စရာမောင်းရင်စန်နီကသူ့ပခုံးတစ်ဖက်ကိုလက်တစ်ဖက်နဲ့ခပ်ဖွားဖွားကင်ပြီးတော့တကယ်ကိုစိုးရင်ကြီးရဲ့မျက်နှာထားနဲ့ဆိုတဲ့အခါမှာတော့သူ့ဒေါသတွေကအတော်တန်ပြေးသွားသလိုခံစားရရတယ်။ဒေါသစိတ်နဲ့ကားမောင်းလာတာကိုတခုခုဖြစ်မှစိုးရင်နဲ့စန်နီရဲ့စကားလေးကြောင့်သူ့ရင်ကဒေါသစိတ်တွေအတငယ်ပြပြောက်သွားတယ်။စန်နီမျက်လာလေးကငြိမ်းချမ်းအေးမြတယ်။ဟိုကုန်းဆာမနဲ့တော့တခြားစီပြဓာတလန်တန်တလန်ဖြစ်ပါရဲ့။သူကစန်နီရဲ့စပင်လေးတွေကိုတစ်ချက်ပွတ်တက်လိုက်ရင်းနဲ့မှစိတ်မပူပါနဲ့စန်နီရဲ့ဒီလိုပါပဲထားလိုက်ပါ။ဘာဖြစ်လာတာလဲရင်မောင်။အိမ်နဲ့ပြဿနာတက်လာလား။အခုရောတင်းနှံ့လာတာမဟုတ်ဘူးလား။တင်နှံ့လာတာပါအိနေကဘာအကြောင်းမှမရှိပါဘူးအလကားပါကွာတင်နှံ့မှာစောင့်ကြွားကြွားနဲ့ဘဝင်ယူမတယောက်ရှိရဲ့တခါဆန်နီကိုပြပြပူလာတော့မသိဘူးဆန်နီကိုကိုလော့ကက်လေးဝယ်ပြီးတော့လီကိုရွေးတဲ့ဟာကိုဘလိုင်းလာလို့ရဲ့မိမပေါ့အဲ့ဒီတော့ကမရလို့အမျိုးထားနေရလားမသိဘူးစကားပြောတာတောင်းအောင်မကြိုးအခုတင်နှံ့မှာကိုနဲ့သူနဲ့ကကန်ဆိုးစွာပြန်တွေ့ရရဲ့လေစကားပြောလိုက်ရင်ဘယ်တော့မှစင်မပြေဘူးအလကားပါအုံနောက်ထဲထည့်မနေပါနဲ့ဘာမှရေးမကြည့်ဘူးအရေးမပါဘူးရေးမကြည့်ဘူးဆိုပေမဲ့မောင်ကစိတ်တွေအရန်ကိုတိုးနေရအောင်။အော်ဒါကတော့တိုးမိတာပေါ့ကွာ။ဒါပါစန်နီမျက်နှာလေးကိုမြင်လိုက်တာနဲ့တောကရီမိသွားပါပြီ။ Sorry ကွာစန်နီစီကိုဒေါသတွေတဲလာမိတာစိတ်မကောင်း။ဟွန်းမောင်စိတ်တူလာတာနဲ့စန်နီပြောစင်တာတောင်ဘယ်ရဘလို့စပြောမှန်းတောင်မသိတော့စိတ်ညစ်တယ်။စန်နီရဲ့မျက်နှာအိုအိုလေးနဲ့ညည်းတဲ့အခါမှာတော့သူ့မှာလဲတောကဖြစ်စရာပါလာပြီဆိုတာကိုသဘောပေါက်လိုက်တယ်။ဘာမှစိတ်မညစ်ပါနဲ့မောင်ရှိရင်စန်နီအတွက်အားလုံးပြည်လဲဆိုတာမသိဘူးလား။မောင်စန်နီအတော်ကလေစန်နီကိုယောက်ျားပေးစားတော့မယ်တဲ့မောင်သူကဘာလို့တောင်မှမပြောနိုင်မင်းနဲ့စန်နီမျက်နှာကိုသာအံ့ဩစွာနဲ့ငဲကြည့်မိတယ်စန်နီကသူ့ကိုအရေးလဲနေတဲ့မျက်ဝန်းလေးနဲ့ငဲကြည့်နေပြီးတော့မှဝမ်းနည်းလာတယ်လို့နဲ့ခေါင်းငုံသွားတယ်အဲ့ဒီပုံစံကြောင့်သူ့ရင်ထဲမှာတကယ်ပဲထိခက်ခံစားရလို့သွားတယ်စန်နီရဲ့မိဖုရားလေးတွေကိုပင့်လိုက်ရင်မှခေါင်းမောပေါင်းစန်နီရဲ့စန်နီတို့ကဘာကြောင့်အာချင်းပေးစားချင်ရတာလဲမောင်နဲ့ချစ်နေအောင်သိတယ်မလားဘာကြောင့်လဲလဲမောင်တို့ချပြောစမ်းမှာမောင်မဖြစ်ရှင်းပြနိုင်တဲ့ကိစ္စဆိုတာမရှိဘူးဆန်နီမောင်ကိုယုံတယ်မလားဆန်နီကလေးကြွတဲ့နဲ့ခေါင်းငိမ့်ပြတယ်ပြီးတော့တပြင်းကိုအသာရချပြီးတော့မောင်နဲ့ချစ်တာသိပါတယ်ဒါပေမဲ့ဆန်နီနဲ့မောင်ကိုမောင်မိပါရီကသဘောတူမယ်လို့မထင်ဘူးလေပြီးတော့သူကလောလောလလတ်ပြီးစားချင်နေရဟိုလူကြီးကဆန်နီကိုရွက်ခွက်ထဲရပဲပတ်စံတော့ရှိရဲအတော့စီမှာဘလောက်တင်တော့မယ်ပါညာနဲ့မလုံးနေပေးထားတော့အတော့အဲ့ဓာရီကိုကြာနေရပေါ့ပြောတာကတော့ဟိုးရင်ကလေးကပြောနေတာပါရဲ့ဟိုဆန်နီကမောင်စိတ်နှောက်ရှက်ဖြစ်မှဆိုလို့မပြောတာပါပြီးတော့အတော်ကလည်းဆန်နီကိုမေးရောမေးပါတယ်ညီတော်ကမယူသေးဘူးလားပေါ့ပြောရရင်တော့အတော်ကပုံမှန်လင်းလင်းပြောလို့ရှင်ငွေမတ်တယ်မောင်ရဲ့ဆန်နီကိုတစ်သက်လုံးကျွေးမွေးလာရတဲ့အတွက်ညှော်ကိုးခြင်းနဲ့စိတ်မျိုးလည်းရှိရဲ့အခုတော့နေတိုင်းအောင်ပဲရပြီရပြီမောင်နားလဲပြီဆန်နီဆန်နီနေထောင်မောင်နားလဲသွားပြီဆန်နီတကယ့်ကို rush forward ဖြစ်နေရဲ့ပေါ့နော် okay ဆန်နီကိုမောင်တစ်ခုလောက်မေးမယ်မောင်စန်နီနဲ့ဝေးနိုင်လားဘလို့ပြောလိုက်တာလဲမောင်ရဲ့မောင်ကိုခွဲပြီးတော့ကိုယ့်ထက်အသက်အများကြီးကြီးရဲ့လူကြီးနဲ့စန်နီကဘလို့လို့လက်ထပ်နိုင်မှာလဲစန်နီဘဝကမောင်ပေါ်မှာအများကြီးမူတည်နေရဲ့မောင်အလလလာအဲ့ဒီအပြောကသူ့ကိုမိုးထိမြင်စေတယ်သူကရင်ခုန်ဆေးလို့ရှာတာလဲစိတ်နဲ့စန်နီရဲ့လက်ဖျားလေးတွေကိုကင်ပြီးတော့စန်နီမောင်နောက်ကိုလိုက်ရဲလိုက်ရင်စန်နီကမျက်လုံးဝိုင်းလေးနဲ့သူ့ကိုမော့ကြည့်ပြီးတော့မောင်တကယ်ပြောနေရလားစန်နီကိုမောင်လက်ထပ်မယ်ပေါ့မောင်မဆန်နီကိုဆုံးရှုံးမခံနိုင်တာဆန်နီလည်းမောင်နဲ့မခွဲနိုင်အောင်ဆိုရင်မောင်တို့နှစ်ဦးသဘောတူနှစ်ယောက်တစ်ဘဝအောင်တည်ဆောက်ကြရမှာပေါ့အဲ့ဒီအတွက်အရင်ဆိုင်စရာတွေကများလိမ့်မယ်ဆန်နီ။အိုးမောင်သာဆန်နီနာမှာရှိမယ်ဆိုရင်ဆန်နီဘာမှမဆိုရင်ဆိုင်ရဲတယ်မောင်
โอเคနှစ်ယောက်စလုံးကမဝေးစင်တဲ့ဆန္ဒရှိနေတော့မဝေးရတော့ဘောဆန်နေရဲ့ကဲဒါဆိုရင်တော့ plan ချမှာဖြစ်မယ်မောင်မိပါရဲ့စီမှာဆန်နေနဲ့လက်ထပ်ဖို့တင်ပြရင်တော့ဘလို့မလက်ခံနိုင်မှာမဟုတ်ဘူးဒီတော့ဆန်နေကိုမောင်ခိုးပြရမှာပဲခိုးပြရဲဆိုတာလည်းအကြာကြီးခိုးပြလို့မှမရတာဒီတော့ရန်ကုန်ကိုပြန်လာမယ်မောင်အိမ်ကလက်ခံလက်မခံဆိုတာမသိကြအောင်အဲဒီတော့ပြင်ဆင်စရာရှိတာတွေကိုကြိုတင်ပြင်ဆင်မှဖြစ်မယ်တိုက်ခန်းလေးတစ်ခန်းဖြစ်ဖြစ်တော့ငှားမှဖြစ်မယ်နေပဲပူစရာရှိရလीအဲ့ဒါအဆင်ပြေရင်တခြားဟာတွေကပူစရာမလိုတော့ဆန်နီကသူ့ကိုအရှိလက်နေတဲ့မျက်ဝန်းလေးနဲ့မောကြည့်ပြီးတော့မောင်တကယ်စွန့်စားမယ်ပေါ့နော်စွန့်စားမှာပေါ့ဆန်နီရဲ့အဲ့တော့ဈားထဲမှာတလားလောက်တော့အချိန်ယူရလိမ့်မယ်အခန်းရှာတာနဲ့ပတ်စံရှာမနဲ့ဘာနဲ့ဆိုတော့လေတလားလောက်တော့ဆန်နီအချိန်ဆွဲလို့ရတယ်မလားမရရအောင်တော့လောက်အောင်ပေါ့မောင်ရဲ့အဲ့ဒါဆန်နီတာဝန်ထားပါโอเคဒါဆိုအခုချိန်အားစားပြီးတော့စီစဉ်စရာရှိရတယ်စီစဉ်ကြတာပေါ့ဆန်နီအရင်ဆုံးတိုက်ခန်းလေးငှားဖို့စူးစမ်းကြတာပေါ့ဆန်နီလည်းစုံစမ်းမှမယ်မောင်ရဲ့ဘာပဲဖြစ်ဖြစ်မောင်ကိုကျေးဇူးတင်ပါတယ်မောင်အမအဲ့ဒီကျေးဇူးတွေကိုရတော့မှာပဲဆက်ပြီးတော့เนาะသိတယ်မလားသူကဆန်နီကိုမျက်စိတစ်ဖက်မိတ်ပြရင်းနဲ့ပြောလိုက်တဲ့အခါမှာတော့ဆန်နီကရှက်သွေးဖြာသွားတဲ့မျက်နှာလေးနဲ့သူ့လက်မောင်းကိုတစ်ချက်ပိတ်ထုတ်ပြီးတော့သွားလို့ဆိုပါတယ်အဲ့ဒီသွားကအနားကိုပိုတိုးကက်စေဖို့ပြောင်းပြန်ရင်းညွှန်းတဲ့စကားဆိုတာချစ်သူရှိရဲ့ယောက်ျားလေးတိုင်းကတော့ဘာသာပြန်တတ်ပါတယ်သူကဆန်နီကိုရှင်ခွင်ထဲကိုဆွဲတင်လိုက်ရနေပြီးတော့ချိန်နှက်စွာပြုံးမိတယ်ဘလို့ပဲဖြစ်ဖြစ်ဆန်နီနဲ့နီးကရတော့မဲ့ကံကြမ္မာကိုသူကကျေးဇူးအရမ်းပဲတင်ခဲ့ပါတယ်။အကြံစီတစ်ခုခုရှိရလူတွေကငြိမ်သက်နေတတ်ကြတယ်ဆိုတဲ့စကားကသူရိအတွက်တော့မှန်ကန်တယ်လို့ပြောရမှာဖြစ်ပါတယ်။အခုတလုံးမှာသူရိဟာအရင်လိုလဲတာဖတ်တာသုံးတာဖြုံးတာမျိုးသိမရှိတော့ဘဲနဲ့ကျူးကျူးဆဆနဲ့တနန်းအောင်တက်တယ်။နောက်မတက်ရတော့ဘူးဆိုတဲ့အသည့်နဲ့စိတ်ပါလက်ပါတင်ယူရာကြောင့်တင်တဲ့လောက်လဲတက်ပါတယ်။ပြီးတော့တစ်ခုရှိတာကဟိုမျက်နှာကြောမတက်လာတဲ့အကောင်ထက်လဲမငန့်ကျင်တာကြောင့်ဖြစ်တယ်။အဲ့ဒီတယောက်ဟာလည်းဘာရီများဘလို့တက်ကြနေတယ်လဲတော့မပြောတတ်ပါသူလည်းပဲစူးစမ်းပန်းစားသင်ယူတာကိုတွေ့ရတယ်ဒီတော့သူရီလည်းမညံ့လို့ရာကြောင့်အပြိုင်စူးစမ်းကြတယ်တင်းနှန်းဆရာကတော့တက်တက်ကြွကြွစူးစမ်းနေကြတယ်သူရီတို့နှစ်ယောက်ကိုအားအယကြီးအားရပြီးတော့နမူနာအနေနဲ့တောင်းမှဆုံးမလိုက်သေးတယ်သူရီတို့ကတော့အခုအကြောင်းနဲ့ကိုဖြစ်တယ်အခုဆိုရင်သူရီနဲ့စီသူပေါင်းပြီးတော့စံချောင်းလန်းလေးထဲမှာတိုက်ခန်းလေးတစ်ခန်းငါးပြီးပြီဖြစ်တယ်တိုက်ခန်းကငားလွှာမှာရှိပြီးတော့သူရီကမနှဲတက်ရတယ်။မောနီတာကိုတွေ့တဲ့အခါမှာတော့စီသူကနှက်ခမ်းမှာစုံနေတဲ့ချွေးစာလေးတွေကိုကျဉ်းလာစွာထုတ်ပေးပါတယ်။ဟွန်းမောလိုက်တာ။ဒါသူရီတို့နေမဲ့တိုက်ခန်းပေါ့။ဟုတ်လားစီသူ။သူရီကတိုက်ခန်းကိုလက်ပတ်ကြည့်ရှုပြီးပြောတဲ့အခါမှာတော့စီသူကနယံကိုလက်ပိုက်ပြီးမိနေရကနေပြုံပြုံလေးကြည့်ပြီးတော့အွန်းပေါ့ဒီတိုက်ခန်းမှာနေရင်တော့သူရီ slim ဖြစ်သွားမှထေကြတယ်။တက်လိုက်စလိုက်နေဆိုတော့လေဘလို့လဲသူရီအခန်းလေးကိုကြိုက်ရလား။မစိုးပါဘူး။မစိုးပါဘူးဆိုပေမဲ့သူရီစိတ်ထဲမှာနည်းနည်းတော့ဤနေတယ်။တသက်လုံးကခြံထဲဝင်းနဲ့နေခဲ့ရတဲ့သူမို့လှေကားမြင့်မြင့်တက်ရတဲ့ဒီမချင်းမချေတိုက်ခန်းလေးကသူရီကိုနည်းနည်းတော့စိတ်အိုက်စေတယ်။သို့တော့တူနဂိုမောင်မဲနှစ်ယောက်ထဲနေရမှာမို့အရင်ကတော့ကျဉ်ကျပ်နေမှာမဟုတ်ပါ။တိတ်အတောက်ပြောင်ရင်မဟုတ်ပေမဲ့မိဖို့ကြောင့်ထမင်းစားကန်အိတ်ခန်းတက်ခန်းစသဖြင့်တသက်ရရလေးဖွဲ့စည်းထားတာကမစိုးလောက်ဘူးလို့တော့သတ်မှတ်ရမှာဖြစ်ပါရဲ့။စီသူကသူရိရဲ့ပခုံးနှစ်ဖက်ကိုအနောက်ဘက်ကနေခက်ဖွားဖွားကင်ပြီးတော့တကယ်ဆိုရင်တော့သူရိအတွက်ကွန်ဒိုလေးလောက်ဖြစ်ဖြစ်ငါပေးချင်တာပေါ့ကွာအဲ့ဒါဆိုရင်ဒီထက်ကျကျဝင်းရှိပြီးတော့သူရိပို့ပြီးတော့တတောင်တတားရှိမှာပေါ့ဒါလည်းစင်ပြေပါရဲ့ကွန်ဒိုဘာလို့မှလဲစီသူရဲ့တလားတလားဝင်ဆောင်စိတ်ကနေရမဟုတ်ဘူးအဲ့ဒီအတွက်ကလည်းအုံနောက်6နေအောင်ပါလေတိုက်ခန်းကတော့ပြီးတော့ပေါ့ဒီမှာလည်းစင်ပြေပါရဲ့အောက်မှာလည်းစီစီကကဆိုတော့တွားရည်လာရေးစားရည်တော်ရည်အတွက်လည်းပူစရာမလိုတော့ဘူးပေါ့အိမ်အောင်ရှင်မကြီးဖြစ်လာမဲ့သူရီတောင်ဒါရီတွေးတတ်နေပြီပေါ့နော်တွေးရတာပေါ့သူရီတို့ပတ်စံလဲလုံမအမှန်မဲ့နော်စီသူကသူရီအပြော်ကိုတစ်ချက်ငဲ့ကြည့်ပြီးတော့သူရီအိမ်ကစွဲလာမလို့လားစွဲတော့စွဲရလိမ့်မယ်နဲ့တူတယ်သူရီလက်ထဲမှာ၄-၅ဘုံလောက်တော့ရှိရဲအဲ့ဒါနဲ့တော့ဘာမှဖြစ်မှာမဟုတ်ဘူးတခုခုလုပ်ဖို့ဆိုလို့ရှင်ငွေအမောင်းတခုလောက်တော့ပါလာမှရမှာသူရီကဘာလို့မလို့လဲပြောချက်သေးဘူးလေတေချာရာတော့သူရီတို့အိမ်ကသူရီကိုချက်ချင်းလက်ခံမှာမဟုတ်ဘူးဆိုတော့ပဲသူရီအဖေကြောင့်သူရီသိတယ်အဲတော့စွန့်စားမှအတူတူကိုယ့်ဘက်ကကြိုတင်ပြင်ဆင်ထားဖို့လိုတယ်ဒီတော့သူရီအိမ်ကကြံခဲ့ဖန်ခဲ့ရမှာပဲစီသူကသူရီကိုစိုးရင်တလို့ကြည့်ပြီးတော့ဖြစ်ပါမလားသူရီရဲ့တော်ကြအမှုခင်းနေပါရင်လည်းစက်တွေပါရင်ရှုံနေပါအောင်ပဲကိုယ့်ကိုသွေးဆောင်ဖျားရမှုနဲ့တရားတွေပါရင်ဆွဲအဲ့လိုဆိုရင်တော့မကောင်းပါဘူးအိုးစီသူကလည်းသူရီကိုထင်သေးလိုက်တာနော်ပြောသူရီမိဘတွေကအဲ့လိုမျိုးမဟုတ်ပါဘူးသူရီကိုအမွေဖြစ်ယုံတင်ပေါ့အဆက်ကွဲခံပြီးတော့အမှုလုပ်မဲ့သူမျိုးတွေမဟုတ်ပါဘူးကိုရောဘာမှမပြောတတ်တော့ဘူးသူရီရဲ့သူရီတဘောပဲ
သူရီကအခုတလောငွေလဲငွေထုတ်ကိစ္စတွေကိုတာဝန်ယူနေရတဲ့စီသူအဲရောသူရီနည်းနည်းစွန့်စားရလိမ့်မယ်စီသူရဲ့မှတ်ပုံတင်နံပါတ်သူရီကိုပြောထားပါအင်းအင်းဒါဆိုသူရီမှတ်ထားလိုက်မယ်နော်တိုက်ခန်းလဲရပြီဆိုတော့တတော်များလဲအဆင်သင့်ဖြစ်နေပြီလေဘာလို့သေးလဲစီသူဘာမှတော့မလို့တော့ပါဘူးကိုရင်ခွင်ထဲကိုသူရီလှမ်းလာဖို့ပဲကြံတော့တယ်မဝေးတော့တဲ့ဒီနေ့ဖို့စီသူရဲ့စီသူကသူရီစကားကိုပြုံးပြီးတော့လက်မတစ်ချက်ထောင်ပြတယ်သူရီကစီသူမျက်နှာကိုငင်းနေရင်ကနေအချစ်စိတ်တို့ကတစိမ့်စိတ်ပြန်လာတယ်အချစ်အတွက်သူရီစဉ်းစားရတော့မယ်ချစ်သူနဲ့ဘဝတစ်ခုကိုတည်ထောင်ဖို့အတွက်သူရီမိဘတွေကိုစွန့်လွှတ်ရမယ်အတိုင်းဝိုင်းကိုစွန့်လွှတ်ရမယ်စီးစိမ်ဥစ္စာတွေကိုစွန့်လွှတ်ရမယ်ကံမကောင်းအကြောင်းမလားကိုဆိုရင်တော့အမွေပါအဖျက်ခံရမယ်ဒါရီနဲ့လဲနိုင်တဲ့အထိစီသူအချစ်ကိုတန်ဖိုးထားခဲ့တာပါမင်းသားအခုတလောလိမ်မာနေပါလားကွာသူကမနက်အိပ်ရာနိုးပြီး breakfast စားဖို့ထမင်းစားခန်းနဲ့ဝင်တော့မယ့်အလုပ်မှာတော့သူ့ထက်ရင်ကြိုရောက်နေတဲ့သူ့အဖေထံကနေအဲ့ဒီစကားကိုကြားလိုက်ရတာဖြစ်တယ်။ဒါကြောင့်သဘောကျစိတ်နဲ့ပြုံးတော့မယ်မကြံသေးပါ။နောက်ဆက်တွဲစကားကြီးကြောင့်အီလလဲကြီးဖြစ်သွားတယ်။ဘာရီများကြံစီနေလဲတော့မပြောတတ်ဘူး။ရှင်ကလည်းတော့ကလေးကောင်းကောင်းနေတော့လည်းနေလို့ပဲ။ရှင်မဲစုဖို့ကြိမ်းပေါင်းထားတာသူလည်းကြောက်သွားလို့နေမှာပေါ့။ဒါကပျော်ပျော်နေတတ်ပေမဲ့ဟော့ဟော့ရရန်တောက်စားရန်ဖြစ်နေတဲ့ကလေးမျိုးမဟုတ်ပါဘူး။အေးပေါ့အဲ့ရမျိုးဆိုရင်လည်းအင်အားနှင်းချပြစ်လိုက်ပြီသူကကြောပင်စိမ့်သွားပြီးတော့ထမင်းစားခန်းထဲကိုအမြန်ဝင်လာတယ်သူ့အဖေနဲ့အမေကိုဂျပန်စတိုင်ခေါင်းညွန့်အယူသေးပြီးတော့ Hi ကိုနီချီဝါသူရဲ့ပြောင်းဆက်ဆက်ပုံစံကိုသူ့အဖေကမျက်စောင်းတစ်ချက်ကဲကြည့်ပြီးတော့ဘလို့လဲဟဲ့အောင်မင်းတော်တော်လိုက်နိုင်နေပြီလားသူကအခုံမဝင်ထိုင်လိုက်ရင်းနဲ့ကော်ဖီကြရဲကကော်ဖီတစ်ခွက်ကိုငှက်ပြီးတော့လိုက်နိုင်ပါတယ်ဖေဖေတင်ထားသမျှပေါ့တင်နှမ်းမှာရောအဆင်ပြေရဲ့လားပြေးပါရဲ့ဖေဖေပြေးပါရဲ့ဆိုကမှသူကတန်တန်းမှာစောင့်ချွားချွားကလေးမှသူရီချမ်းစိတ်ဆိုတာကိုဖြက်ခနဲသွားပြီးတော့တတိရရယ်တလုံးလုံးကသူမနဲ့တတော်လေးမကြည့်မလဲဖြစ်ခဲ့ကြပြီမြေနောက်ပိုင်းတော့သူကလည်းသူကိစ္စနဲ့သူလုံးပန်းနေရတာမို့သူမကိုကောင်းနေမှတိတ်မရှိတော့ပါသူမကလည်းသူ့ကိုပြဿနာမဖြစ်အောင်တမင်နေတယ်လို့ထင်ပါတယ်သူတို့နှစ်ယောက်ဟာပြဿနာနည်းနည်းဝေးနေတယ်လို့ပြောလို့ရတယ်သူကတော့သူ့အကြံစီနဲ့သူဂျပန်စာကိုတလားထပ်ပို့ပြီးတော့မတင်ရဘူးဆိုတာကိုသိတာကြောင့်ကိုအတွင်းနဲ့ကိုစိတ်ချမ်းသာနေပြီးတော့ရာသကိုင်းအချိန်လေးမှလည်းဂျပန်စာကိုကြိုကြိုစားစားသင်ယူနေတာဖြစ်တယ်။အေး၃လလောက်နေရင်တော့မင်းတော်တော်ပြောတတ်သွားလိမ့်မယ်။အဲဒီကျတော့လုပ်ငန်းခွင်နေရာနေတစ်ဖက်ဆက်တင်ပေါ့ကွာ၃လလောက်နေရင်မင်းအလုပ်ထဲဝင်ဖို့စဉ်းစားတော့အေးပြောထားအောင်မယ်နော်အလုပ်လုပ်မယ်ဆိုပြီးတော့မိမတော့ကောက်ယူဖို့မစဉ်းစားနဲ့မင်းပါတာမင်းလူငယ်တဘာဝရေးစားထားတာတော့ယောက်ျားလေးတစ်ယောက်ကိုအဲ့ဒီလိုလိုက်ပြီးတော့မပိတ်ပင်စင်လို့ရှိစေတော့ငါခွင့်လွှတ်တယ်အေးဒါပေမဲ့မင်းအသက်အရွယ်ကအိမ်တော်ပြုရမယ့်အသက်အရွယ်တော့မဟုတ်သေးဘူးအသက်အစိတ်ကြော်မှအိမ်တော်ကြီးကိုစဉ်းစားပြီးတော့ဒီအချိန်မှာတွေ့ရလူဆိုတာကိုဘဝအတွက်ရေးပါတဲ့လူဟုတ်မဟုတ်တကယ်ဆိုတာမသေးချာမရေရဘူးငါပြောတာနားလေလားဟုတ်နားလေပါတယ်ဖေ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 ကဘဝင်ကြသွားဟန်နဲ့ဘာမှအဆက်မပြောတော့ပါမင်းမရတော့ခြေနဲ့နေဟန်နဲ့အသာပြုံးကြည့်နေတယ်သူကလည်းကိုအတွင်းနဲ့ကိုမဟုတ်စားနေရကနေတကိုယ်ရဲ့ကြိတ်ပြီးတော့ပြုံးမိတယ်။စိတ်ထဲကတော့သူမိဘတွေကိုတကယ်ပဲတောင်းပန်နေခဲ့တယ်။အခုဆိုရင်သူနဲ့ဆန်နီတို့နေဖို့တိုက်ခန်းလေးတစ်ခန်းကိုအစင်သက်ငားထားပြီးဖြစ်တယ်။ဈာရီမှာသူကမုန်ဘိုးလေးတွေရသမျှဆူပြီးတော့ဆန်နီစီမှာအပ်ထားရတယ်။မမဆဆကတော့အင်းအားသွားခံနေကြမှာပဲသူ့မိရဲ့ပန်းစားအုပ်ကိုလစ်သွားဖို့ကြံစီစိတ်ကူရတယ်။သူ့ဘေကအလုရှိရာကြောင့်ထားထွက်သွားတဲ့အခါမှာတော့သူကအမိနာကိုတိုးကပ်ချွန်းလွှင့်ပြီးတော့မမေတော့မဘိုးပြုံးလीဟဲ့ဟိုတစ်ဘက်ကဟာကုန်ပြီလားနည်းနည်းချန်သေးပါရဲ့အခုဟာတငယ်ချင်းတွေကိုမုံကျွေးစရာရှိနေလို့ပါအေးပါဟိုအန်ဆာရဲမှာယူသွားလိုက်နော်ဟုတ် thank you မာသူ့အမေကသူ့ကိုဒေါသမပါတဲ့မျက်စောင်းလေးတစ်ချက်ထိုးတယ်သူကမိဘတွေရှိမှကလေးလိုလိုခွေးလိုလိုဖြစ်ပေမဲ့မိမတယောက်ကိုခိုးပြီးတော့ဖို့အစီအစဉ်တွေအချာနာရေးဆွဲနေတာကိုဘယ်သူမှမသိကြပါရုပ်ဆွာဆုံးတငယ်ချင်းတွေပြန်လည်းမသိကြပါတယောက်သိရင်တော့ပြန်ကုန်မှာဆိုတာကြောင့်သူကဘသူ့အမဖွင့်ဟတိုင်ပင်ခြင်းနှုတ်ဖွာခြင်းမရှိခဲ့ပါသူစိတ်ကခိုင်မာနေတဲ့ကိစ္စတစ်ခုကဘယ်အကြောင်းနဲ့မှပြည့်ပြည့်စရာအကြောင်းမရှိဘူးဆိုပြီးတော့ခံယူထားတာကြောင့်ဖြစ်တယ်သူကဆန်နီကိုချက်တယ်မိဘမဲစွာမျက်နှာငယ်ရက်တီခဲ့ရတဲ့ဆန်နီရဲ့ဘဝလေးကိုစာနာတယ်အဲ့ဒီအတွက်ဆန်နီနဲ့ဘဝတစ်ခုလုံးစာလက်တွဲဖို့အစီအစဉ်ထားတယ်ဒီကိစ္စမှာဘသူ့အမအတိပေးတိုင်ပင်စရာမလိုဘူးလို့ခံယူထားတယ်ဆန်နီပြောသလိုပဲနှစ်ယောက်တည်းထိချောင်သွားရမယ့်ဘဝခေလမ်းမှာအစိုးကောင်းမှန်သမျှကိုကိုယ်တိုင်ပဲမျှဝေခံစားသွားရမှာတဲ့ဘသူမှလာပြီးတော့မခံစားပေးဘူးဆိုပဲသူကချက်တဲ့ဆန်နီကိုဖြတ်ခနဲတတိယသွားပြီးတော့သူမနဲ့ကော်ဖီဆိုင်ကမှာချိန်ထားတာကိုခေါင်းထဲရောက်လာတယ်
ဒီနေ့မှသူနဲ့ဆန်နီတို့ခိုးပြေးချမဲ့ကိစ္စကိုအသေးစိတ်ဆွေးနွေးကြမှာဖြစ်တယ်။အရိကမှသူဟာဂျပန်စာတန်တန်းကိုကူးမယ်။သူဟာနာယိုတစ်ချက်မော့ချပြီးတော့ရေချိုးဖို့စဉ်းစားလိုက်တယ်။ရေမချိုးခင်မှာသူ့အမေစီကပစံတောင်းရမယ်။ပြီးရင်တော့ရေမချိုးပြင်းပြင်းစင်စင်လို့အပြင်သွားပြီးတော့ဆန်နီနဲ့တွေ့ရမယ်။ရှေ့ရီးအတွက်အစီအစဉ်တွေကိုဆွဲမယ်။ခိုးပြေးဖို့အတွက်နေရာကိုသူကဆန်နီကိုအဓိကထားပြီးတော့ရွေးချယ်စီပါတယ်။ဆန်နီကသူမတခါမှမရောက်ဘူးရှာတဲ့နာမည်ကြီးလို့နဲ့ကလော်မျိုးလေးကိုရွေးထားပါတယ်။သူရီက coffee cycle coffee sign ကိုကြောကြောမမော့ဝင်လာရင်ကအရင်ရောက်နေတဲ့ဆိုရဲစီသူ့ကိုဝေဝဲပြီးတော့ရှာဖွေမိတယ်။သူရီလာမာကိုစောင့်နေရန်တူရဲစီသူကထိုင်နေရာကနေမတ်တပ်ထားရပ်ပြီးတော့လက်ပြတယ်။သူရီကစီသူရှိတဲ့စပွဲဝိုင်းကိုတန်တန်မမတ်ရှောက်သွားရင်ကနေပြုံးပြနှုတ်ဆက်ပြီးတော့မျက်နှာချင်းဆိုင်မှာဝင်ထိုင်လိုက်တယ်။ရောက်နေရကြပြီလား။တိတ်မကြသေးပါဘူး။သူရီဘာတော့မလဲ။ espresso ပေါ့။ okay ညီလေး espresso နှစ်ခွက်နော်။သူကဝေတာကိုလမ်းမပြီးတဲ့အခါမှာတော့သူရီကိုတစ်ချက်ကြည့်ပြီးတော့ပြုံးပြတယ်။သူရီကသူ့ကိုပြန်ပြုံးပြလိုက်တဲ့အခါမှာတော့ဘေးဘီကိုပါရင်မဟုတ်ဘဲနဲ့ဝေကနေချင်းမိလိုက်တယ်။တစုံတစ်ယောက်နဲ့မျက်နှာချင်းလဲဖြက်ခနဲစုံနေ။အဲဒီတယောက်ကလည်းသူရီကိုမြင်တဲ့အခါမှာတော့မမိသွားဟန်ရှိပြီးရဲ့နောက်ချက်ချင်းပဲမျက်နှာကိုလွှဲသွားတယ်။သူကအရင်ဥအောင်လွှဲသွားတဲ့ပုံစံကိုသူရီကမတရားပဲချင်းဆုပ်သွားပြီးတော့တောက်တစ်ချက်ကိုခောင်းမိတယ်။ဒါကိုစီသူကအလန့်တစားဖြစ်ပြီးတော့ဘာဖြစ်တာလဲသူရီ။ဘာဖြစ်လို့လဲ။ဘာဖြစ်ရမှာလဲဟိုချက်တည်တုံးနဲ့တက်တက်ဆန်ဆန်လာစုံနေရတယ်လို့လေဘယ်ချက်တည်တုံးလဲဘသူ့ကိုပြောနေရလဲဟိုဘဝိုင်းရဟိုမှာလေဂလန်ဂလားနဲ့အဲ့ဒီပိန့်ရှီကိုပြောနေရစီသူကမတိမတာငဲ့ကြည့်ရင်ကတစ်ချက်အံ့ဩသလိုနဲ့အဲ့ဒီတယောက်ကိုစိုင်းကြည့်နေသေးတယ်ပြီးတော့သူရီကိုအံ့ဩသလိုနဲ့ကြည့်ပြီးတော့သူရီနဲ့တီးလို့လားတီးတယ်အလကားပါဘာမဝင်တဲ့ကောင်ဂျပန်စာတန်တန်းမှာအတူတူပေါ့ပြီးတော့ဟိုးရင်ဆောက်တွေ့ကြတဲ့မျက်နှာချောကိုမတည်တာအခုတွေ့ရအောင်သူ့အမများမျက်နှာရင်လွှဲသွားရလေသူ့ရုပ်ကဘဏ္ဍပြားတန်လာမှလို့ဟွန်း။အော်သူရီကလည်းသူနဲ့သူရီကတက်တက်ဆန်ဆန်အတိနေကြတာကို။စီသူကတွေးဆဆဟန်နဲ့ခေါင်းတဆဆညိမ့်ပြီးတော့ပြောတဲ့အခါမှာသူရီကစီသူကတွေးဆဆဟန်နဲ့ခေါင်းတဆညိမ့်ပြီးတော့ပြောတဲ့အခါမှာတော့သူရီကမျက်မှောက်တစ်ချက်ကုတ်ကြည့်ပြီးတော့စီသူကလည်းခေါင်းထဲထည့်နေစမ်းမှနဲ့အလကားဇာမရှိပါဘူး။တွေးလိုက်တာနဲ့ပြဿနာပဲ။ကဲကဲဟိုနေ့ကဘယ်နေ့ကိုတက်မှတ်မှလဲစီသူ။ကလောဟိုတယ်ရောဖော်ကင်လုပ်ပြီလား။ဒီကအပြန်သူရီနဲ့ကိုယ်နဲ့ဝင်ပြီးတော့လုံးမယ်လေသူရီကရက်ကိုရွေးပြီးလားရှေးလာဆန်တရရင်ဘောစီသူရဲ့လာကုန်ရင်သူရီဘန်ကိုတော့အမလှုပ်ရှားပြီးတော့ချက်ချင်းပဲသူရီတို့လစ်မရမယ်ကလော့ဘယ်လိုသွားမှာလဲကားနဲ့ဆိုပြန်မမထင်နဲ့အစ်စ်နေလည်းများမယ်ဖလိုက်နဲ့ပဲကောင်းမယ်ထင်တယ်နော်ဟဲဟိုးမှာဆင်းပြီးတော့ကလော့ကိုဆက်သွားမယ်လေသူရီမပူပါနဲ့အဲ့ဒါတွေအလုံးကိုစီစဉ်မှမယ်သူရီသာဘန်ကိစ္စကိုဘယ်လိုလုပ်မှာလဲသူရီဘန်စာအုပ်ထဲကိုပဲပြောင်းထည့်ထားမှာလားဟွန်းဟွန်းအဲ့နေကြလို့ရှင်စီသူဘန်းကိုလာခဲ့လိုက်လေဟိုသူရီစီသူကိုလွှဲပေးလိုက်ပါ Okay okay ကဲပါဒေါသရီထွက်နေရတာမောနေတော့မှာပေါ့ချက်လေးရဲ့ကော်ဖီလေးတောက်လိုက်အောင်နော်ဟောဟိုတယောက်ကအတွဲနဲ့ချိန်ထားတာပဲသူရီရဲ့ဖီဒိုဒိုင်ရိုကမစိုးဘူးနော်သူ့စော်လေးတော်တော်လာတယ်ဒါကြောင့်လဲတို့သူရီလေးကိုအဖက်မလုပ်တာနဲ့တူတယ်စီသူနော်ဘာသူရီရဲ့ဖီဒိုဒိုင်ရိုလဲဒီဂျပိန်ညောင်ကောက်ကက်ကောင်များဟွန်းဟိုမိန်းမကလည်းဒီကောက်ကောင်များဘာကြည့်ပြီးတော့ကြိုက်လဲမသိဘူးပတ်စံမဲ့လို့ကြိုက်တာနေမှာပေါ့သူရီကဂျပိန်ညောင်ရဲ့လေဒီကိုပါကြည့်ရင်လည်းပပင်းနေနေပြောလိုက်တဲ့အခါမှာတော့စီသူကသူရီကိုဖြောင်းပြတယ်။အဲ့လိုတော့မစွတ်စွဲပါနဲ့သူရီရဲ့သူလည်းတကယ်ချက်တာဖြစ်စဉ်ဖြစ်မှာပေါ့။ဟိုကောင်ကပိန်ပေမဲ့ကြည့်ကောင်းပါတယ်။အသားဖြူဖြူအရေးရှိရှိခက်တန်တန်ပဲဟာ။ဆိုင်ဆိုင်နဲ့တောင်တူသေးရဲ့။ဝိဇာစားရလည်းထားကြပါရဲ့။ဟွန်းဒါပေမဲ့စီသူနဲ့ရှင်လိုက်ရင်တော့နှစ်သစီနဲ့အီးပဲလေကွာ။စီသူကသူရီရဲ့စကားကိုဟန်ပပတ်ရှည်မောပါတယ်။အော်ကိုနဲ့တော့မရှင်းနဲ့လေကွာကိုကတော့သူရီထက်တောင်ချောသေးတဲ့ဥစ္စာဟုတ်တယ်မလားဟွန်းပေါ်ရဲ့နော်သူရီကစီသူကိုပါမျက်စောင်းတစ်ချက်ထိုးလိုက်ပြီးမြင်တကယ်တော့စိတ်မဆိုးပါသူရီရဲ့ရေစာရုပ်ချောသွင်ကိုသူရီကိုယ်တိုင်ကလည်းစားတွေ့ကလေးကကြွေကြရတာဖြစ်တယ်စီသူရဲ့အပြုံအကြည့်အပြောအဆိုစားရာတွေကိုစိတ်လို့ရှာရင်ခုန်ခဲ့ပြီးတော့အစွဲကြီးစွဲခဲ့ရတာဖြစ်တယ်အဲ့ဒီရတဆင့်ချစ်ချင်းတရားတစ်ခုဖြစ်ပေါ်လာတာပါအဲ့ဒီချစ်ချင်းတရားကစွန်စားမှုတစ်ခုကိုဖြစ်ပေါ်ပြီးတော့သူရီရဲ့ဘဝတစ်စစ်ချိုးကိုလည်းပြောင်းလဲစေတော့မှာဖြစ်တယ်။အဲ့လိုပဲတစ်ဖက်ဝိုင်းမှာလည်းတူညီတဲ့တစ်စစ်ချိုးပြောင်းလဲမဲ့ဇုံတွေတွေကလည်းရှေးရီးကိုအကြည့်နဲ့ဆွေးနွေးလျက်ရှိပါတယ်။ဆွေးနွေးရင်းနဲ့တဦးမြတ်တာတဦးမှာစေတနာရှိကြသလိုပဲမင်းဗလာကသူရီရဲ့အတင်းကိုအပေအနေကိုတုံ့နေရဖြစ်ပါတယ်။အဲ့ဒါကိုဆန်နီကမတိမတာမင်းငေါ့ပြပြီးတော့မောင်နဲ့အကြောမတည့်တဲ့မင်းမလေးဟိုအနောက်မှာတွေ့လားသူ့ဘဲနဲ့တွေ့ရခါကျတော့ပစက်ကိုဖြီးပြီးတော့တွားကိုဖြဲနေရပဲတွေ့လားအေးပေါ့ဟိုကောင်ကလည်းရုပ်ရှင်မင်းသားကြားနေရဟုတ်သူ့ပစက်ရှိလို့ကက်နေရနေမှာပေါ့မဟုတ်လို့ကတော့သူ့လိုမိမနာကိုဘယ်ယောက်ကြားမှာကက်မှာမဟုတ်ဘူး
ဆန်နီယာအဲ့ဒီဘက်ဝိုင်းကိုတစ်ချက်ဝေ့ကြည့်ပြီးတော့ဩမောင်ကလေကွာသူများသားသမီးကိုအဲ့လိုမပြောပါနဲ့ဟိုတယောက်ကလည်းချောပါတယ်ဟွန်းဘာချောရလဲအကောင်းစားတွေသုံးနိုင်လုံးလို့ပါကွာလူဝဖြစ်ဖက်တီးဖို့မောင်ကလေလေပြည့်ပြည့်လေးပါမောင်ရဲ့ချက်ဖို့ကောင်းပါတယ်မောင်ပြောတဲ့ပုံရဆိုရင်ဝတ်တုတ်ပြေကြနေရပဲသူမျက်နှာပါဖောင်ဖောင်လေးနဲ့ပြည့်ပြည့်လေးချက်စရာကောင်းနေဒီလောက်ချက်စရာကောင်းတဲ့ကောင်မလေးနဲ့များမပြေမလည်ဖြစ်ရလို့သူများရဲ့ဆိုလို့ရှိရင်တန်းတန်းတူတူတက်ပြီးတော့ EC ကလီတောင်မှဖြစ်နေလောက်ပြီခံစားလို့မရပါဘူးကွာသူ့ဘဲကိုလည်းကြည့်လိုက်အောင်လေဘော်ဒီအဖြစ်အားကစားအသေးလေးကိုလိုက်စားထားတဲ့ဘော်ဒီမျိုးမလေးဟွန်းအော်သူများကိုပြောနေပြန်ပြီမောင်ရေဟုတ်တယ်လေပြောမှာပဲစန်နီယာမကြုံဘူးလို့လေအဲ့ဒီလိုမိမမျိုးနဲ့တွေ့ပြီးတော့မှကိုချစ်သူလေးကဘလောက်အဖိုးတန်လိမ္မာယဉ်ကျေးတယ်ဆိုတာသိလာရတယ်ဘလို့မှနိုင်ရှင်လို့မရအောင်ဟိုဘဲကတော့တနာစရာပဲကွာဒီမိမကိုဘလို့များတီးခတ်နေလဲတော့မပြောတတ်ဘူးအင်းလေပတ်စံကြောင်မဲနေမှာပေါ့ကဲပါမောင်ရေသူများအကြောင်းတွေကိုပြောမနေပါနဲ့ဒီချိန်ကမောင်နဲ့ဆန်နီအတွက်အရေးကြီးအချိန်ရောက်နေပြီဟုတ်ပါရဲ့ဟုတ်တယ်ဟုတ်တယ်ကဲပြောဆန်နီအတော်နဲ့ okay တယ်မလားအတော်ကဘာပြောလဲဆန်နီကအချိုတက်ထားတော့အတော်ကတော့ okay ပြီးထင်ပြီးတော့စိတ်ဆက်မယ်ဒီပါဖြစ်နေရပေါ့အဲ့ဒါဆန်နီတို့လှူရှားမရတော့မယ်မောင်ဖြစ်တယ်လीမောင်ကတော့ ever ready ပဲကဲဆန်နီကဘယ်ကို honeymoon သွားကြလဲပြောဆန်နီကအေးချမ်းတဲ့နေရာလေးကိုပဲသွားကြတာကလောဘက်ပဲဖြစ်ဖြစ်ပေါ့လေဟုတ်ပြီကလောမှာအရန်မိုက်တဲ့ဟိုတယ်ရှိရဲ့ Hilltop Villa ရဲ့လေဟိုဆန်နီမြင်လို့ရှိရင်ရောသဘောကျမှာကလောရောက်မှာတော့အင်းလို့ပင်တရားတို့ဘက်ကတော့ကြတာပေါ့ကွာဆန်နီလည်းမရောက်ဘူးမလားokay အဲ့ဒါဆိုမောင်စီစဉ်လိုက်မယ်အခုဆိုရန်ကုန်တောင်ကြီးကားရဲ့ Xperia အရန်မြန်နေအဲ့ဒါပဲစီကြတာပေါ့ကလောမှာဆင်းမယ်လीမကောင်းလားကောင်းပါရဲ့မောင်ကြိုက်တယ်လို့ဒါစီစဉ်မှာနော်ဆန်နီကလိုက်ဖို့အဆင်သင့်မယ်ပေါ့လीသူ့အပြုံးကိုဆန်နီကရှက်ပြုံးလေးနဲ့အတားနှုတ်ဆိတ်ပြီးတော့ပြုံးလေးရေသူကဆန်နီရဲ့လက်ဖြားလေးကိုဖြည့်ညစ်ဆုပ်ကန်ရင်းရနေချစ်တယ်ဆန်နီရဲ့မင်းနဲ့နီးရတော့မှမို့ကိုအရန်ပျော်နေရဲ့ကိုတို့ဘရောမမခွဲကြတော့ဘူးနော်သူ့အပြုံးကိုဆန်နီကခိုင်မာတဲ့အပြုံးတစ်ချက်နဲ့ကောင်းငိမ့်ပြရေသူဟာဆန်နီရဲ့လက်ကလေးကိုနှွေးထွေးစွာဖြည့်ညစ်ရင်းရနေသူ့ရင်ထဲကအင်အားဓာတ်တွေကိုစီမျောထည့်ပေးလိုက်တယ်လို့ခံစားရတယ်ညှော်လင်းချက်တွေနဲ့သူတို့ရဲ့အပြုံးတွေကတောက်ပွားနေကြတယ်သိမွေးရဲ့ကာလာတစ်ခုမှာသူတို့နှစ်ယောက်ဘဝခေတ်တစ်ခုကိုစတင်ရှောင်လန်းကြတော့မှာဖြစ်တဲ့အတွက်နှစ်ယောက်စလုံးရင်ခုန်နေကြပါတယ်။သူရီကလေရင်ကွင်းကိုဆင်းလာရလမ်းတစ်လျှောက်မှာရင်တခုန်ခုန်ဖြစ်နေတယ်။ဘလောက်ပဲဒီညင်အောင်စူးစမ်းစူးစမ်းစိတ်ကတော့အနှဲငယ်လှူရှားတည်တာဖြစ်တယ်။ဒီနေ့မနက်လေရင်နဲ့သူရီနဲ့စီသူတို့ဟဲအိုးကိုသွားကြမှာဖြစ်တယ်။လေရင်ကွင်းမှာစုံဖို့ချိန်ထားကြလေရာသူရီကအရင်လိုပဲအိမ်ကနေကားကိုဟန်မပြတ်မောင်းထွက်လာခဲ့ရတယ်။လေစိရောက်တော့မှတငယ်ချင်းတယောက်ကိုဖုန်းဆက်ပြီးတော့ကားကိုအိမ်ပြန်ပို့ခိုင်းပြီးစားတစောင်းမှပေးခိုင်းမှဖြစ်တယ်။စမ်းချောင်းကတိုက်ခန်းမှသူရီရဲ့ဝတ်စားတချို့ပါထားခဲ့ပြီးတော့မှအခုခီးဆောင်အိမ်လေးကပေါ်ပါပြီးတော့တွက်လန့်နေတယ်။တနေ့ကဘန်မာသူရီထုတ်ထားခဲ့တဲ့ငွေသိန်းညာဟိုလေစီသူစီကိုပေးထားပြီးပြီးမှသူရီကပေါ့ပေါ့ပပလွတ်လွတ်လပ်ပဲဖြစ်ပါတယ်။ဒါပေမဲ့သူရီစိတ်ထဲမှာဘာကြောင့်မှမသိပဲနဲ့တမျိုးကြီးဖြစ်ပြီးတော့လေးလံနေတယ်။တစ်သက်လုံးကအတူတူနေခဲ့တဲ့မိဘတွေကိုခွဲခွာပြီးတော့ဒီလိုလုပ်သွားတာကိုလေဝမ်းနေမိတယ်။သို့တော့သူရီဟာခေါင်းမာတဲ့မိန်းကလေးတစ်ယောက်ဖြစ်တယ်။ပြပြတသားချပြီးရဲ့ဆုံးဖြတ်ချက်တစ်ခုအတွက်နောင်တရနေတာမျိုးမရှိပါသူရီကကားကိုလေးစိတ်ပါကင်မှာထိုးရက်ပြီးရဲ့နောက်တငယ်ချင်းတစ်ယောက်ထံကိုဖုန်းဆက်ပြီးတော့ကားလာယူဖို့ပြောလိုက်တယ်သူရီတငယ်ချင်းခင်ဦးကကားလာယူပြီးတော့သူရီပေးထားတဲ့စာနယ်ကားကိုအိမ်ကိုသွားဖို့ပါလိမ့်မယ်အစအစအရရာကြိုတင်ပြီးတော့စီစဉ်ထားပြီးဖြစ်တာကြောင့်ဘာမှတော့လွဲချော်စရာမရှိပါသူရီက luggage 8ကိုခိုင်းရဆွဲပြီးတော့လေးစိတ်ခန်းမအတွင်ကိုဖြည်းဖြည်းချင်းရှောင်းဝင်လာခဲ့တယ်စီသူကိုလည်းဝေဝဲပြီးတော့ရှာဖွေကြည့်မိရဲ့မတွေ့ပါသူရီကပေါင်းမိအိတ်သေးကဖုန်းကိုထုတ်ပြီးတော့စီသူကိုခေါ်မယ်အလုံးမှာကောတစ်ခုကဝင်ရောက်လို့လာတယ်။ကောကစီသူစီကဖုန်းဖြစ်တယ်။သူရီကဖုန်းကိုဖွင့်ကင်လိုက်ပြီးတော့ပြောစီသူလမ်းမလား။သူရီကိုပြောတာတေချာနာတောင်းကို့အဖေလေကားမောင်းလို့ဦးရဲအဲ့ဒါဈေးုံတင်ထားရတယ်။အခုနောက်ပဲကို့စီကိုဖုန်းလာတာအဲ့ဒါကိုနေကိုလိုက်သွားမယ်။ဟမ်အဲ့ဒီရောသူရီကလောကိုသွားလိုက်တော့လေကိုနောက်ကနေလိုက်လာခဲ့ပါမယ်။နော်သူရီကိုသူရီကိုနူးညွတ်တောင်းပန်ပါရဲကွာ။ကိုလည်းဒီညနေကနဲ့အနေကိုချက်ချင်းသွားရမှာ။ဟိုဝချင်းနေကိုကြည့်ပြီးတော့ကိုမြင်မြန်လိုက်လာခဲ့မယ်နော်။နေပါအောင်စီသူဖေကဘာဖြစ်သွားသေးလဲစိုးရင်ရလား။အရင်ကြီးတော့မစိုးရင်ရပါဘူး။နည်းနည်းတော့များတယ်တဲ့။အသက်အန္တရာယ်တော့မရှိဘူးထင်တယ်။ဒါပေမဲ့အမေကကိုကိုဇွတ်ပြန်လာခိုင်းနေရ။အမေနဲ့အမကလည်းဘာမှမလုပ်တတ်ဘူးလေ။ကားမောက်တယ်ဆိုတော့အမှုခင်ကိစ္စတွေကလည်းရှိသေးတယ်။ဟူရင်မောရတယ်ကွာသူရီအဲ့တော့သူရီကလောကိုသွားနေလိုက်ပါနော်ကိုနောက်ကနေအမြန်ဆုံးလိုက်လာခဲ့ပါမယ်။အိုးစီသူကလည်းအထိပယ်မရှိတာစီသူမပါဘဲနဲ့သူရီတယောက်တည်းကဘာသွားလို့ရမှာတော့သ
ရီကစိတ်ရှုပ်ထွေးစွာနဲ့အော်မိတယ်။နဂိုရီယားမှာလှုပ်ရှားတုံ့ပြန်နေတဲ့စိတ်တို့ဟာဒီလိုအစမပြေတာတွေကိုကြားသိရတဲ့အခါမှာတော့ခန္ဓာနောက်ဖြစ်လာတယ်။စီတူကချောမောတဲ့လေးတန်းနဲ့ကိုအမြန်ဆုံးလိုင်းလာခဲ့မှာပါသူရီယားလိုက်မလာမှာမဟုတ်တာအလွန်ဆုံး၃-၄ရက်ပေါ့နော်သူရီသူရီယားနားလည်ပေးတတ်ပါရဲ့ကွာကို့ကိုစာနာပေးပါနော်ကိုတောင်းမှမှာရဲ့စိတ်လေတယ်ကွာဒီပြဿနာကလည်းဘာလို့ဒီနေ့ကျမှတတဲ့ဆန်ဆန်ဖြစ်ရတာလဲလေဩသူရီရဲ့ဘလို့ပြောလိုက်တာလဲကွာဘသူကဒီလိုအဖြစ်မျိုးကိုဖြစ်ချင်ပါလဲငလွဲတာမရှောင်တာဖြစ်ရတဲ့ကိစ္စကြီးလေအသက်အန္တရာယ်နဲ့နှီးဆက်တဲ့ကိစ္စကြီးကိုသူရီယားနားလည်မှုရှိရမှာပေါ့ဘဝတစ်ခုလုံးအတွက်လက်သွဲသွားမဲ့သူတွေပဲဟာဒီလောက်လေးကြောင့်ကို့အပေါ်မှာနားလည်မပေးနိုင်ဘူးလားကိုရိုရှေ့ဆက်လက်တွဲသွားရဲဆိုရင်ဒီချက်ဆိုတဲ့ပြဿနာတွေတောင်ကျုံလာရအောင်ပါဒါအစပဲရှိသေးရဲ့သူရီတော်ပြီကွာဆက်မပြောနဲ့တော့ဖုန်းဆက်လိုက်အမကိုမနဲ့ပြန်လဲဖုန်းဆက်မယ်ဟိုအမြဲတမ်းဖုန်းဆက်မယ်နော်အမြန်ဆုံးလဲကလော့ကိုလိုက်လာနိုင်အောင်စူးစမ်းမယ်နော်သူရီအမဒါနဲ့ပြဿနာရောဘယ်မှာထားခဲ့ရလဲစီသူကအတန်တိတ်သွားတယ်အဲ့ဒီအတွက်ကြောင့်သူရီကသူ့ကိုနည်းနည်းအားနာသွားပြီးမယ်မတတ်နိုင်တော့ပါသူရီစိတ်ထဲမှာတခုခုဆိုရင်မြုံထားတတ်တာမရှိဘဲနဲ့ချက်ချင်းပွင့်အံတတ်တာသူရီတယောက်ရဲ့အကျဉ်းဖြစ်ပါတယ်ပြဿနာရောဘန်နေမှာပဲသူရီဘာလဲကို့မယုံလို့လားစိတ်ချပါကိုအဖေအတွက်ငွေလိုရင်တောင်မှအဲ့ဒီပတ်စံတွေကိုကိုမထိပါဘူးမဟုတ်ပါဘူးကဲပါကဲပါအစဉ်ပြေအောင်သာလုပ်ခဲ့ပါနော်ဖြစ်လာမှာတော့ဗာတက်နိုင်မှာလေဖုန်းသာသူရီစီကိုမှန်မှန်ဆက်နော်โอเคโอเคကိုလည်းဒီလိုဖြစ်ရတဲ့အတွက်စိတ်မကောင်းပါဘူးသူရီကိုကိုနားလည်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကိုသူရီနောက်ကိုအမြန်ဆုံးလှည့်လာခဲ့မယ်နော်သူရီကမရေရာတဲ့သက်ပြင်းတစ်ခုကိုရှိုက်လိုက်ပြီးတော့အင်းမလို့ပြောပြီးရဲ့နောက်ဖုန်းကိုပိတ်ပစ်လိုက်တယ်အနီးနားမှာရှိတဲ့ခုံတစ်ခုံမှာခြေပြက်လက်ပြက်ဝင်ထိုင်လိုက်ပြီးတဲ့နောက်ဘာဆက်လုံးအောင်မသိဘဲနဲ့အကြံအိုက်စွာငေးမောနေမိရဲ့သူရီလက်ထဲကလေရင်လက်မနှစ်ဆောင်ကသူရီကိုလောင်ပြောင်းနေသလိုဖြစ်တယ်။ဒီခီးကိုသူရီသွားတင်ပါသလား။စီသူမပါဘဲနဲ့ဒီခီးကိုသွားလို့သူရီအတွက်ဘာအကျိုးရှိမှလဲ။ဒါဖြစ်ရင်သူရီတယောက်တည်းအိမ်ုံပြန်ရမှာလား။အိမ်ပြန်လို့ရောမဖြစ်တော့ပါဘူး။ဒီနေ့ဆိုရင်တော့လွှဲငွေတွေကနေတိတ်နေရယူထားတဲ့ကိစ္စကိုဖေဖေတိတော့မှဖြစ်ပါတယ်။အဲ့ဒီကိစ္စအတွက်သူရီဘလို့ဖြည့်ရှင်းချက်ပေးရမှာလဲ။သူရီယူချင်လာတယ်ကလောက်ကိုလည်းတယောက်တည်းမသွားချင်ပါအခုနေအဲဘက်ကန်လေးရင်ပေါ်တက်သွားလိုက်ပါကအနားဘိုင်းမဲချပြီးတော့ကလောက်ကိုရောက်သွားမှသိတယ်သို့တော့စီသူမပါဘဲနဲ့လေကလောက်ကိုသွားဖို့စိတ်မပါတော့ပါအိမ်ပြန်ဖို့ဆိုတာကလည်းမဖြစ်နိုင်တော့ပါအဲ့တော့သူရီသွားဖို့တနေရာရဲသာရှိတော့တယ်သူရီကတိကျတဲ့ဆုံးဖြတ်ချက်တစ်ခုနဲ့ luggage ကိုဆွဲပြီးတော့လေးစိတ်ခံမာတွေကနေပြန်ထွက်လာခဲ့တယ်ပြီးတော့ taxi တစ်စီးကိုငှားပြီးတော့စမ်းချောင်းမောင်းခံလိုက်တယ်မိဘရှင်ဝင်ကိုအခြေဆုံးကန်ပြီးတော့ထွက်လာကအမွေဖြတ်ဖို့အတိပါမျောလင့်ထားခဲ့တဲ့သူရီအတွက်လက်မနှစ်ဆောင်ကိုဆုံးနာလောက်ကတော့စာဖွဲ့မနေတော့ပါစီတူကိုတော့တိုက်ခန်းမှာပဲစောင့်ဖို့ဆုံးဖြတ်လိုက်တော့တယ်တကယ်တော့ကလောသွားဖို့ဆိုတာလေဟန်နီမွန်သဘောမျိုးသာဖြစ်ပြီးတော့ကလောကိုခိုးပြေးခြင်းလည်းမဟုတ်ပါသူမပါဘဲနဲ့တော့ဟန်နီမွန်ခီးဆိုတာကလည်းအတိတ်ပဲမရှိတော့တာကြောင့်သူရီမသွားလို့တော့ပါသူနဲ့အတူနေဖို့စီစဉ်ထားတဲ့တိုက်ခန်းလေးမှာပဲသူရီသူ့ကိုစောင့်မာတော့မယ်သူကကားကြက်ကခုံမှာထိုင်နေရင်းနဲ့တက္ကစီတစ်စီးဝင်လာလိုက်တိုင်းမှာလေတဆန်းဆန်းဖြစ်ပြီးတော့ထိုင်ရမလို့ထိုင်ရမလို့နဲ့ဖင်တကြွကြွဖြစ်နေရေ။နာယီကိုကြည့်လိုက်တော့လေ၄နာရီထုံးနေပြီ။သူတို့စီမဲ့တောင်ကြီးရန်ကုန် Express ကား၄နာရီခွဲမှာထွက်မှာဖြစ်တယ်။အခု၄နာရီရှိနေပြီဖြစ်တယ်။ဆန်နေရဲ့အရေးရောင်ကိုမမြင်ရသေးပါ။တချို့ခီးတွေကကားပေါ်ကိုအထုတ်တီတင်ပြီးတော့နေရာတောင်မှထိုင်နေကြပြီဖြစ်တယ်။ကားကလည်းဆက်နိုးပြီးတော့အဲကွန်းဖွင့်ထားတယ်။သူကအနာကြီးကိုတစ်ချက်ကြည့်လိုက်တယ်မိနစ်လက်တန်တွေကတရွေ့ရွေ့နင်းနေပါတယ်ဆန်နီဘာများဖြစ်နေပါလိမ့်ကားများပြက်နေလို့လားဆန်နီနေတဲ့နေရာကအင်းစိန်မှာမို့သူကကားကိတ်ကိုစောစင်းလာဖို့အရင်နေ့တွေကအထက်ထက်မှာကြားပြီးသားဖြစ်တယ်ဆန်နီကလည်းသူ့ကိုစိတ်မပူဖို့ဂတိအထက်ထက်ပေးပြီးသားအခုတော့ဘာများဖြစ်ရတာလဲသူကဘောင်းမီအေဂျင်ရဲ့ဖုန်းကိုထုတ်ကြည့်မိပေမဲ့ဆန်နီမှာဖုန်းလည်းမရှိတာကြောင့်ဘလို့မှဆက်သွယ်လို့မရပါ၄နာရီထိုးပြီး၅မိနစ်ရှိလာတဲ့အခါမှာတော့သူတော်တော်သွေးပြက်လာပြီဖြစ်တယ်ကားကြက်ကဝန်ထမ်းတယောက်ကသူ့ကိုတစ်ချက်ကြည့်ပြီးတော့ညီလေးဒီကားနဲ့လိုက်မှာမလားတောင်ကြီးနော်ဗျာဟုတ်ဟုတ်ထွက်တော့မှာလားကိုအေးနောက်ထပ်15မိနစ်ဆိုရင်ထွက်ပြီလေကိုရိုကားရီက right time ပဲညီလေးပစ္စည်းတွေတင်ထားတော့လေအထုတ်ကြည့်ရင်ဘိုက်ထဲမှာထည့်ရမယ်သိရင်တော့အပေါ်မှာဆက်ပါတယ်ဟုတ်သိပါတယ်ခဏလေးကိုကျွန်တော်အပေါ်ရောက်မလာသေးလို့ဩဟုတ်လားဖုန်းဆက်ရင်လည်းဆက်ကြည့်လိုက်အောင်လေတကယ်တမ်းကကားမထွက်ခင်နိုင်ဝက်အလိုချိုရောက်ရတာအဲလူကပြောပြီးတော့ထွက်သွားတဲ့အခါမှာသူကခေါင်းကုပ်ပြီးတော့စိတ်ပူစွာချမ်းရဲ့ခဲ့တယ်။ဆန်နီဘာများဖြစ်နေလို့ပါလေ။အဲ့ဒီအတွေ့ကသူ့ကိုကြီးစွာဖိစီးနှိပ်စက်ပါတယ်။လမ်းမဘက်ကိုမျောကမျောကကြည့်တယ်။ဆန်နီကတော့ရောက်မလာသေးပါ။တကယ်ဆိုရင်တခုခုဖြစ်နေတဲ့အကြောင်းမှသူစိတ်ပူနေမှောက်တည်တဲ့ဆန်နီကသူ့စီကိုဖုန်းဆက်ရမယ်။
ကားပြက်နေရင်လည်းဖြစ်တယ်တကူးကူးဖြစ်နေရင်လည်းဖြစ်နေတယ်စသဖြင့်အကြောင်းကြားမှာဖြစ်တယ်ဒါမှမဟုတ်ဆန်နီရဲ့အတော်အများသိသွားလို့လားအဲ့လိုတော့လည်းဖြစ်နိုင်မယ်မထင်ပါဆန်နီကအလုပ်သွားမယ့်အကြောင်းပြပြီးတော့အင်းရထွက်လာမှာမို့သူမအတော်ကလည်းတန်တရားရှိမှာမဟုတ်ပါသူကကိုယ့်အကူတွေကိုယ့်အကူမင်းနဲ့ကိုယ့်အကူဖြစ်တဲ့အဖြစ်တွေကြောင့်မှမူနောက်စွာနဲ့ယူသွင်းချင်လာတယ်အဲ့ဒီချိန်မှာပဲကားဟွန်တီးပြီးတော့စပယ်ယာကခီးတဲ့တွေကိုလိုက်စစ်ပြီးဖြစ်တယ်လေးနာရီကလည်းအတိခွဲနေပါပြီသူ့ကိုမေးဆက်ပြပြီးတော့ညီလေးကားထွက်တော့မှာကွာဘလို့လဲဟိုဟိုဟိုလေကျွန်တော်ဖို့ကမလာသေးဘူးကိုအဲ့ဒါလေအေးအားရနာတယ်ကွာအများနဲ့တယောက်ဖြစ်နေတယ်ကွာညီလေးလိုက်မလားသူဘာပြန်ပြောရမလဲမသိပါအခုခီးကသူနဲ့ဆန်နီတို့ကိုပြေးကြတဲ့ဟန်နီမွန်ခီးဖြစ်တယ်ဒီခီးမှာဆန်နီမပါပဲသူကဘလို့ခီးထွက်ရမှာလဲပြီးတော့ဆန်နီကဘာဖြစ်လို့ဖြစ်နေမှလဲမသိပါမတတ်နိုင်တော့ပါအခုလုံးလုံးစင်မှာဆန်နီဘာဖြစ်နေတယ်လဲဆိုတာသိဖို့ကအရေးကြီးနေတယ်ဒါကြောင့်မို့သူကယတိပြက်တဲ့ဆုံးဖြတ်ချက်ကိုချပြီးတော့ရတယ်ကိုကျွန်တော်မလိုက်ဖြစ်တော့ပါဘူးမလိုက်ဖြစ်တဲ့သူကိုဘယ်သူမှလည်းချုံမခေါ်ပါသူဟာလက်ဟာပြီးတော့ပါသွားတဲ့ခုံလေးနှစ်ခုံကိုနှမျောတက်သားစွာလိုက်ကြည့်မိတယ်သူစိတ်ကူးရဲမှာတော့အရာရာခန္ဓာလှပတိုက်မြုံခဲ့ပါတယ်။ရှမ်းတောင်တန်းကြီးတွေစီကိုသွားလိုက်ခရီးမှာတလန်လုံးသူနဲ့ဆန်နီပျော်မဆုံးမော်မဆုံးချစ်စကားတွေဖွဲ့တည်မဆုံးဖြစ်သွားရလိမ့်မယ်လို့မျှော်လင့်ခဲ့တယ်။ဆန်နီကသူ့လက်မောင်းကိုမိအောင်ပြီးတော့သူကဆန်နီကိုသူ့ရင်ခွင်းထဲထဲကအကျဉ်းသားတွေချွေသွားမယ်လို့မျှော်လင့်စိတ်ကူးခဲ့ပူတယ်။အေးချမ်းတာယာလာတဲ့ကလောမြို့လေးမှာသူနဲ့ဆန်နီတို့ရဲ့ပြားဟိဆန်ကာလာတွေကတသက်မမေ့နိုင်စရာအင်မတန်ချုံမိမ့်မယ်လို့အတွေ့နဲ့ယူခဲ့ရပူတဲ့စိတ်ကူးတိမ်ဆိုင်တွေကဘယ်လိုလွတ်မြောသွားလဲမသိတော့ပါသူတို့စီမဲ့ express ကားကြီးကတော့သူ့ကိုထားခဲ့ပြီးတော့ထွက်ခွာသွားခဲ့ပြီဖြစ်တယ်။ဒီလိုပဲတခြားနေရာသွားမဲ့ကားတွေကလည်းတစ်စင်းပြီးတစ်စင်းမှသူလည်းအဲ့ဒီကားတွေကိုကြည့်ပြီးတော့ရှင်းလင်းလာတယ်။ဆန်နီထံကလည်းဘာဖုန်းမှမလာပါဘူး။သူဘာလုပ်ရမလဲ။ဆန်နီသူ့ကိုအယူလုပ်သွားတာလား။ဒီအတွေ့အကြုံကသူ့ကိုတုံ့လုံ့ခြောက်ခြားသွားစေတယ်။အဲ့လိုတော့မဖြစ်နိုင်ပါ။ဆန်နီကသူမအတော်ဘေးစားတဲ့အသက်ကြီးကြီးလူကြီးကိုတော့ဘယ်နည်းနဲ့မှယူမှာမဟုတ်ဘူးဆိုတာကြိုသိနေတယ်။သူနဲ့လည်းဘဝတစ်ခုကိုတည်ဆောက်ချဖို့တလားလောက်ကလေးကကြိုတင်ပြီးတော့စီစဉ်ထားခဲ့ကြတာပဲ။သူကတွေးရင်းနဲ့ချက်ချလေးလာတယ်။သူ့ကိုယ်သူပြန်မေးတဲ့အရေးကြီးဆုံးမေးခွန်းကတော့အခုသူဘယ်ကိုသွားရမလဲဆိုတာဖြစ်တယ်။အိမ်ုံတော့ပြန်လို့မဖြစ်တော့ပါ။သူ့အိမ်ကိုသူကမိမခိုးသွားပြီလို့စာရေးပေးထားခဲ့ပြီဖြစ်တယ်။အခုကြတော့မှနောက်တာပါဟဲဟဲဆိုပြီးတော့ပြန်ဝင်သွားရအောင်လေ။နေ့လည်ခင်ရတဲ့သူ့အဖေမန်နေဂျာစီကပတ်စံ350ကိုလိန်ပြီးတော့ထုတ်လာခဲ့သေးတယ်။ဆန်နီစီမှလည်းသူ့ပတ်စံနေအပ်ထားတာ320လောက်ရှိပေတာမို့ပတ်စံဆိုတာပုံနေလို့ပြဿနာမဟုတ်ဘူးဆိုတာကိုနားလည်တာကြောင့်သူကလိုလိုမယ်မယ်ထပ်ဆွဲလာခဲ့ခြင်းဖြစ်တယ်။အခုတော့အဆွဲကောင်းတာကြောင့်အိမ်ကိုပြန်ဝင်လို့မရတော့ပါ။ပြီးတော့သူ့အဖေရဲ့စိတ်ကိုလည်းသူသိတယ်။ဒီပုံစံအတိုင်းဆိုရင်တော့သူ့အဖေကသူ့ကိုကောင်းကောင်းကြီးတွေ့တော့မှဖြစ်တယ်။ဒီတော့သူကဆန်နီရဲ့အိမ်ကိုပဲလိုက်ဖို့ဆုံးဖြတ်ရတော့တယ်။လောလောဆယ်မှာဆန်နီနဲ့တွေ့ဖို့ကအသက်တမျှအရေးကြီးတာမဟုတ်ပါလား။သူကကားဝင်းထဲကတက္ကစီတစ်စီးကိုငှားပြီးတော့လိမ့်စာသာကြာဖို့ပြီးတော့အင်းစိန်ဘက်ကဆန်နီတို့အိမ်ကိုရောက်လာခဲ့တယ်။တလန်လုံးဆန်နီများဖုန်းဆက်လာလိမ့်မလားလို့မျှော်လင့်ခဲ့ပေမယ့်ဘာဖုန်းတမ်းမှမလာပါဘူး။အင်းစိန်ကိုရောက်တော့လေဆန်နီရဲ့လိမ့်စာကိုမနှဲရှာဖွေရတယ်။နောက်ဆုံးတော့မှလမ်းသွေးလေးတစ်ခုရဲ့အစုံပိုင်းနောက်နားမှာမြေဆိုင်ထရန်အင်းလေးတစ်လုံးကိုတွေ့ရတယ်။သူ့မှာကားသမားကိုမျက်နှာချိုတွေ့ပြီးတော့ခနာဆောင်ဖို့မှပြီးတော့အဲ့ဒီအင်းလေးအနာကိုချင်းကက်လာရတယ်။အယောင်မလင်းတဲ့အင်းလေးကမိန်ကုတ်ကုတ်ဖြစ်ပြီးတော့ဘယ်နာမှအသိမရှိပါ။ဒီလိုနေရာမျိုးမှာနေရရှာတဲ့ဆန်နီကဘလောက်များသနာစရာကောင်းခဲ့မှလဲ။သူကအင်းလေးတဲ့ကိုအသာချောင်းကြည့်ပြီးတော့အတန်ပြူလိုက်တယ်။အင်းရှင်တို့ခမရအင်းနဲ့ကဘာတုံ့ပြန်မှုမှမကြားပါသူကထပ်ပြီးတော့အတန်မြင့်ကိုခေါ်လိုက်တယ်အင်းရှင်တို့ဟိုလူရှိလားမသိဘူးခမခဏနေတော့မှတတုံတုံတိုင်းပြင်းတဲ့လေတန်နဲ့မိမကြီးတယောက်ထွက်လာတယ်စပင်လိန်ကောက်ကမျက်နာကမိတ်ကက်အဖွေသားနဲ့အဖိုးစားနှကန်းကြီးကိုရဲထွက်အောင်ဆိုးထားတဲ့မိမကြီးကရင်ရှားထားတာကြောင့်သူ့မှာကြောင်အန်းအန်းကြီးတောင်ဖြစ်သွားတယ်မိမကြီးကသူ့ကိုနှကန်းဆူပြီးတော့ကြည့်တယ်ပြီးတော့ဘာကိစ္စလဲပြောဟိုဒါဆန်နီတို့အိမ်ဟုတ်လားဟင်အေးဟုတ်တယ်မင်းကဘယ်သူလဲဗျာဟိုရင်ကျွန်တော်တငယ်ချင်းမာတငယ်ချင်းဘာကိစ္စလဲဟိုတွေ့ချင်လို့ပါခင်ဗျာဆန်နီရှိလားမသိဘူးမရှိဘူးဟေ့ तू ကဒီကိုတခါတလေမှပြန်လာတာဗျာဒါဖြစ်ရင်အေးငါလည်းမသိဘူးတနေ့ကတော့နောက်ဆုံးလာတော့ကပြောသွားတာယောက်ျားယူရောမယ်လို့ပြောသွားတာပဲပတ်စံတသိန်းတောင်ကတော့သွားသေးရဲ့ဗျာယောက်ျားယူမယ်ဟိုလေအန်တီကဆန်နီကိုယောက်ျားပေးစားမယ်ဆိုတဲ့အတော်လားဘာရေဘာကိစ္စငါသူ့ကိုယောက်ျားပေးစားမှာလဲသူ့ပေးစားမယ်အတူတူငါပဲယူမှာပေါ့ဟဲ့ဗျာဘာရေလဲဟင် तू ပြောတော့ဟိုလေအန်တီကသူ့ကိုယောက်ျားပေးစားမလို့တဲ့အဲ့ဒါ
โอ้ปอดีปอดจ้ะไม่ติดหูเฮ้เป็นว่ามาไม่เปลี่ยวเก็บหัวเฮ้ชุบชุบเฉยเฉยแกกูรอเลยเจ้าอลาเปลี่ยนเนี่ยมาบีเดียวตัวรอเดมาสันนี่ไม่ใช่หูเข้าบีละตู่มาไอ้สกาจังกางนับเป็นจีตัวยาบีอ๋อฮะคะคะขณะนี้บ่าวอันดีเอจนเราท้องมามาเลยจนเราสันนี่เนี่ยตุยมาเพื่อมาโมบะโอ้ยังยี่จีรู้บะเฮ้งามาไม่ตีจ้าตู่ยาวจ้าอยู่รอเมลูกเจ้าตัวบาร์เอโซยาวจ้าอยู่เมยาวจ้าในเวนีรอเมลูกเอลูกเจ้าตัวไรเฮ้จนเราตู่อยู่เมยาวจ้าบ่าวอันดีหึอะไรส่วนเมียดีโอเป็นเนลูกยาวนี่อะไรรู้อะไรจันว่าเมียมาจันว่าเนี่ยสันนี่ดีนี่กางยี่มาเช่นท่าบ่าวอันดีตู่ว่าอันดีอ่ะแต่จีจีลูกจีเดียวเนี่ยไปซ้ำเมสุลูกจันเราคบยี่บุซีเซนท่าบ่าวเฮ้ဟုတ်လားမိမအီကသူ့စကားကိုခါထောက်ပြီးတော့ခွတ်ထိုးခွတ်လန်ကိုရီမောတော့တာဖြစ်တယ်။သပင်ကောက်ကောက်ဝါတုတ်တုတ်နဲ့ထမင်းရင်ရှားထားတဲ့အာတပြေပြေအော်ရင်နေတဲ့မိမယူကြည့်ပြီးတော့သူ့သွေးပြက်ချန်လာတယ်။မိမအီကသူ့ရဲ့ဇီးရွက်လောက်ရှိတဲ့မျက်နှာကိုကြည့်ပြီးတော့အရင်လက်ဆက်သက်ပြီးတော့မှအေးမင်းတော့ကောင်းကောင်းကြီးအဘက်ခံလိုက်ရပြီကိုတငယ်လေးရဲ့မင်းလည်းငါတူမရဲ့သားကောင်ဖြစ်သွားရင်းနဲ့တူတယ်ဒီမမတ်တာငါကသူ့ကိုဘာယောက်ျားမှလည်းပေးစားဖို့မစင်စားဘူး။သူ့ဟာသူယူခြင်းယူမယူခြင်းနေတို့ရီကကိုလုတ်ချင်အောင်လုပ်ကြတာလေ။အခုလဲသူကငါ့ကိုယောက်ျားယူပြီးတော့ယောက်ျားနဲ့ပဲနေတော့မယ်ပြောသွားတာ။တေးကြတာကတော့သူယူမဲ့ယောက်ျားမင်းမဟုတ်ဘူးနဲ့ထူတယ်။ဆယ်ကုန်းပြောတခွန်းအမှန်ဆိုလို့ယူဆလို့ရတယ်။အတော်ကြီးရဲ့နောက်ဆုံးစကားကတော့သူ့နားရဲကိုမိုးချိုးပြချလိုက်တယ်လို့ပဲဖြစ်ပါတယ်။သို့တော့သူကခေါင်းကိုတွတ်တွတ်ခေါင်းရမ်းပြီးတော့မဖြစ်နိုင်ဘူး။သူနဲ့ကျွန်တော်တေးချစီစဉ်ထားတာအန်တီ။နေဖို့နေရာတောင်စီစဉ်ထားတာတိုက်ခန်းတောင်ရှာပြီးပြီ။အေးအဲ့ဒါဆိုလေအဲ့ဒီတိုက်ခန်းကိုသွားကြည့်ပေါ့ဟေ။ချုပ်ကတော့မပြောတတ်တော့ဘူး။အတော်ကြီးကစိတ်ကုံတလုံးနဲ့ခြာကနေလှည့်ထွက်သွားတဲ့အခါမှာတော့သူကကြိတ်မနိုင်ခင်မရတဲ့အကြံရခဲ့တယ်။အဲ့ဒီနောက်မှာတော့တက္ဆီသမားထံကိုပြန်သွားပြီးတော့ကားကိုစမ်းချောင်းဘက်ကိုမောင်းခိုင်းရပြန်တယ်။ဒီတခါတော့သူ့မှာစမ်းချောင်းဘက်ကလွယ်ပြီးတော့သွားစရာမရှိတော့ပါ။စမ်းချောင်းကိုရောက်တဲ့အခါမှာတော့ကားသမားကိုကားကမများစစရှင်းပေးလိုက်ရတယ်။သူကသူတက်ရမဲ့ရှစ်တိုက်ကြီးကိုအောက်ကနေမျောကြည့်ရင်းနဲ့မောသွားတယ်။ဒီတိုက်ကြီးရဲ့ငားလွာကို luggage AG ကိုဆွဲပြီးတော့မမောနိုင်မပန်းနိုင်တက်ရပေုံမယ်။သူကအဲ့ဒီတိုက်ခန်းလေးတွေမှာဆန်နီတယောက်ရောက်နေဖို့ဆူတောင်းပါတယ်။သို့တော့အဲ့ဒီမျောလင်းချက်လေးကပိုးကျိုးမြင်လေးလောက်သာရှိမှန်းသူ့ကိုယ်သူလည်းသိတယ်။အဲ့ဒီမှာဆန်နီမရှိဘူးဆိုရင်ဆန်နီကိုဘယ်နေရာမှာသူ့လိုက်ပြီးတော့ရှာရမှာလဲ။တကယ်ကိုပဲတွေးရင်းနဲ့မှသူ့စိတ်တွေပြန်ပြီးတော့ရှုပ်ထွေးလာတယ်။ရှုပ်ထွေးနေရင်းနဲ့မှကိုသူကပထမခြေလှမ်းအဖြစ်လေကတက်တွေကိုစတင်ပြီးတော့တက်လိုက်ပါတယ်။သူရီကလမ်းလျှောက်ရင်းရနဲ့ရှစ်ထက်တိုက်ကြီးရှိကိုရောက်တဲ့အခါမှာတော့ကိုတက်ရမဲ့ငားလွာကိုမျှော်ကြည့်ပြီးတော့လေကားမတက်ရခင်ကလေးကကြုံမောသွားပါတယ်။မနေ့ကလေးကဒီအခန်းကိုရောက်နေတဲ့သူရီကနေ့လယ်ကင်းစာနေ့လယ်စာစားဖို့အတွက်အောက်ကိုဆင်းရတယ်။သို့တော့စားရတာနဲ့မကမိပါ။လမ်းပြန်လျှောက်ရတာနဲ့ငားလွာကိုပြန်တက်ရတာနဲ့အပေါ်တက်ကိုရောက်တော့ဟော်ဟဲဆိုင်နေပါတယ်။ညနေဘက်ကိုရောက်တော့လေညနေစာစားဖို့အတွက်နောက်တစ်ခါထပ်ဆင်းရပြန်တယ်။အပေါ်တက်မှာဘာမှမရှိသေးပါ။အိမ်တော်ပစ္စည်းပရိဘောကအိုးခွက်ပကံစားရာတွေကိုနောက်တော့မှပဲစီသူနဲ့အတူတူစီတီမက်မှာသွားဝယ်ကြဖို့စဉ်းစားထားတာကြောင့်ဘာမှမဝယ်ရသေးပါ။လောလောဆယ်မှာအခန်းထဲမှာအိတ်ဆရာ2ယောက်အိတ်မွေရာတစ်ခုသာရှိတယ်။သူရီတို့ထံမှာပတ်စံတော်တော်များပါလာတာကြောင့်တိုက်ခန်းကိုတော့ကောင်းကောင်းပြင်ဆင်ထားမယ်လို့စိတ်ကူးထားတယ်။အဲကွန်မရှိရင်မနေတဲ့သူရီအဖိုးကတော့အဲကွန်တက်ရမယ်။အဝိရှော်ဇက်ဝယ်ရမယ်။ TV, DVD စသဖြင့်ဖြောပြေးပစ္စည်းတွေလည်းမရှိမဖြစ်ပါ။ရေခဲတတဆိုတာကလည်းလိုအပ်သေးတယ်။သူရီကထမင်းဟင်းမချက်တက်ပေမဲ့စီသူကတော့ချက်တက်ပြုတ်တက်တယ်လို့ပြောထားတာကြောင့် gas မီးဖို့လည်းဝယ်ရအောင်မယ်။သူရီကစဉ်စားတွေးတော့ရင်းရနေလေကားကိုတက်ထစ်ချင်းဖြည်းဖြည်းတက်လာတာတောင်မောနေပါတယ်။ဒီလိုသာအတက်ဆင်းနေတိုင်းလှုပ်လမ်းလျှောက်နေရင်တော့ပိန်တောင်သွားမယ်လို့ထင်ပါတယ်။သို့တော့ပိန်တာမပိန်တာကိုစိတ်ဝင်စားအားပါ။တနေ့တနေ့ဒီလီကားကိုခဏခဏအတက်ဆင်းလှုပ်ပြီးတော့စားစရာဝယ်နေရတဲ့အခါကျတော့တက်တာမှမဟုတ်ဘူးလို့လည်းတွေးမိပါတယ်။ဒီတော့ရင်နွေးကြိုတဲ့တက်ဘူးခောက်ဆွဲပြုတ်တော့ဖို့လျှက်စစ်ပလက်ပေါက်အိုးလေးကတော့မနဲ့ပြန်ကြလို့ရှိရင်မဝယ်မဖြစ်ဝယ်ရမယ်လို့တေးထားလိုက်တယ်။အတွင်းနဲ့အတူလေကားတက်လာခဲ့တဲ့သူရိယကိုအခန်းရှိကိုရောက်သွားတဲ့အခါမှာတော့တကားတော့ချက်ချင်းမဖွင့်နိုင်သေးပဲနဲ့ဟော်ဟဲဆိုင်နေပါတယ်။တက်နေကြလူရိယဘလို့နေလဲတော့မပြောတတ်ပါသူရိကတော့လေကားတက်ခါတက်တိုင်းအသက်တရက်လောက်တိုးသွားသလိုခံစားရတယ်။ချက်တဲ့စီသူရဲ့လက်မောင်းကိုတွဲပြီးတော့တက်ရင်တော့ဒီလောက်မောမှာတော့မဟုတ်ပါ။စီသူရဲ့မြ мян လာပါတော့လို့ရှင်နေရနေပြီးတော့တန်းတားမိတယ်။သူရိကတိုးတိတ်စွာကြိတ်ပြီးတော့ဆွတ်တောင်းပြီးတဲ့နောက်တော့ခတ်ထားတဲ့တံပန်းတကားကိုဖွင့်လိုက်တယ်။အဲဒီနောက်ကျွန်းသားတကားကိုဝါထပ်ပြီးတော့ဖွင့်ပြီးရဲ့နောက်တကားနှစ်ခုလုံးကိုတိချာစွာပြန်ပိတ်ပြီးတော့မှအထဲကိုဝင်လာခဲ့တယ်။အဲဒီမှာပဲသူရီရဲ့အာယုံတွေကတစုံတစ်ခုကိုတည်ထားမိတာဖြစ်ပါတယ်။အခန်းထဲမှာမီးရီလင်းနေတယ်။ပြီးတော့ရေချိုးကန်းထဲကရေချတဲ့အတန်းသူရီနှလုံးသားတွေတိတ်ခနဲဖြစ်သွားတယ်။ပြီးတော့ရင်းနေလဲတလက်လက်ခုန်လို့လာခဲ့တယ်။စီသူရောက်နေပြီ။
သူရီကဖြိုးဖြိုးဖြက်ဖြက်ခုံလာတဲ့ရှင်နေနဲ့အခန်းထဲကိုလက်ခနဲပြင်းဝင်ကြည့်မိတယ်။တေးစားပြီးအခန်းထဲမှာခီးဆောင်အိတ်တစ်လုံးပြီးတော့ချွတ်ပြီးပုံထားတဲ့စီသူရဲ့ဝန်စားရီကြည်စံသူကသူရီကိုဆာပရိုက်လုပ်တာပေါ့လေ။သူရီကအဲ့ဒီအတွေ့နဲ့အတူကြည်နူးစွာပြောရင်းနဲ့ရေချိုကန်းသားကိုအသာတို့ခဲ့သွားမိတယ်။သူဘယ်ချိန်အများရောက်နေပါလဲ။ကြည်ရတာသူရီညနေစာသွားစားဖို့စဉ်းသွားတဲ့အချိန်မှာသူရောက်လာတာဖြစ်နိုင်တယ်။စီသူနဲ့သူရီမှာအခန်းတော်တယောက်တစ်ချောင်းယူထားကြတာကြောင့်သူရီမရှိလေသူကဖွင့်ဝင်ဖို့အဆင်ပြေတယ်။ဒီညအဖို့တခါမှမနေဘူးတဲ့အခန်းထဲမှာတိတ်ဆိတ်ချောက်ချားပွဲဖြတ်ကျော်ရလိမ့်မလားဆိုတဲ့အတွေးမျိုးနဲ့အားငယ်နေခဲ့ရတဲ့သူရီကနှလုံးသားတွေချက်ချင်းပဲလမ်းရွှင်သွားတယ်။သူရီကသူ့ကိုပြန်နောက်ဖို့အတွက်နယန်နာအသာကပ်ပြီးတော့ပုန်းနေမိတယ်။ရေချိုးလာတော်တော်ကြာတဲ့စီသူကတော်တော်နဲ့ကိုထွက်မလာပါဘူး။ခဏနေတော့မှရေတန်တွေရက်သွားပြီးတဲ့နောက်တပတ်တွေပါပြီးတပြုံးပြုံးခါတဲ့အတန်နဲ့ထွက်လာတယ်။ဒါဆိုရင်တည်ကြပြီသူအပြင်ထွက်လာတော့မယ်သူရီကတယောက်တည်းတခွိခွိရီပြီးတော့အင်ဂျီတွေပါရပင်ဆွဲဆန်းလိုက်ရင်လည်းမျက်နှာပိုးပြင်ယူလိုက်တယ်အဲဒီနောက်ရေချိုးကန်းတကဖျက်ခနဲပွင့်လာပြီးတော့စီသူကအပြင်ဘက်ကိုထွက်လာတဲ့အခါမှာတော့သူရီကဟိတ်ဆိုတဲ့အတန်နဲ့အတူစီသူခါကိုအားရပါရလှမ်းဖက်ချလိုက်တယ်သို့သောစီသူထံကနေကြောက်လန့်တကြအာကနေအော်တန်ကြီးနဲ့အတူသူရီကိုစောင့်တွန်းထုတ်လိုက်တာကိုခံလိုက်ရတဲ့အခါမှာတော့သူရီဟာတန်းပြင်ပေါ်ဖျင်ထိုင်ပြီးတော့ပြက်လဲကျသွားတယ်သူရီကအံ့ဩနာကျင်သွားတဲ့စိတ်နဲ့မောကြည့်လိုက်တဲ့အခါမှာတော့မတ်တက်ရဲ့အနေထားနဲ့အပေါ်ပိုင်းဗလာချင်းနဲ့အောက်ဖက်မှာတော့တပတ်တထည့်ကိုခက်တူတူနဲ့နဲ့ဝက်ချတဲ့စီသူမဟုတ်တဲ့ရှေလမျောကောင်တကောင်တွေ့လိုက်ရတဲ့အခါမှာတော့စပင်မွေးကြီးထောင်သွားမတက်ထိတ်လန့်ပြီးတော့ခြောက်ခြားသွားတယ်။ပိုလို့ဆိုတာကတော့အဲ့ဒီတယောက်ကသူရီနဲ့မျက်နှာကျောလုံးဝကိုမတည့်တဲ့တင်နန်းကဖီလူဒိုင်ရိုဒီဇိုင်းနဲ့ရှေလမျောပင်ရှိကောင်ဖြစ်ပါတယ်။သူရီကအန်အောလုံးနာကြောင့်ဖင်ထန်လျက်သားကနေထတာမထနိုင်သေးပဲနဲ့သူ့ကိုသာလက်ညှိုးတထိုးထိုးနဲ့စကားတွေထင်ငေါ်ပြီးတော့ရှိနေပါရဲ့ဟမ်နင်မင်းကဘာတူလဲဟာမဟုတ်ပါဘူးမင်းကဒီအခန်းထဲကိုဘယ်လိုလုပ်ပြီးတော့ရောက်နေရလဲသူရီကအဲ့ဒီစကားကြောင့်ဒေါသအကြီးကျယ်ထွက်သွားရင်းနဲ့ထိုင်နေရကနေဝုန်းကလေးထိုင်ရလိုက်ပြီးတော့အောက်မှာအဲ့ဒါငါကနင့်ကိုမေးရမှာဟဲ့ဒါငါအခန်းနင်ကသာဘယ်လိုလုပ်ပြီးတော့ရောက်နေရလဲဟာဖာရဲ့နင့်အခန်းဟုတ်လားဟာမဖြစ်နိုင်တာဟာငါအခန်းမို့ငါဝင်ပြီးတော့ရေချိုးနေတာပေါ့မင်းမားနေပြီအခန်းလွှဲနေရတဲ့ချင်းလေအောက်မှာဘာကိစ္စငါလွှဲရမှာလဲငါဒီအခန်းကိုမနဲ့ကလေးရရောက်နေတာဟဲ့အခန်းထဲမှာငါအဝိတ္တတာကိုနင်မမြင်ဘူးလားဟမ်ငါမနဲ့ကရောက်တော့အခန်းထဲမှာဘာအဝိတ္တအိမ်မှမတွေ့သေးဘူးနင်တောင်အခုနမှရောက်လာရမလားတော်နင်ထွက်သွားတော့ဟာဘာဆန်လို့ငါထွက်သွားမှာလဲဒါငါအခန်းငါအခန်းမို့ငါတော့နဲ့ငါဖွင့်ဝင်လာလို့ရတာပေါ့အဓိပ္ပာယ်မရှိရဘာအတိတ်ပဲမရှိရမှာလေငါအခန်းဟဲ့တည့်ရလားနေဝင်လာတော့အထဲမှာအဝိတ္တတာမမြင်ဘူးလားဒါငါအခန်းမို့လို့ပေါ့ရှင်းအောင်ပြောလိုက်ရအောင်မလားဒါအကျိုးတော်ဆောင်လုပ်ငန်းကနေပြီးတော့ငါငှားထားတာဟာငါလည်းအဲ့ဒီကနေပြီးတော့ငှားထားတာပဲလိပ်စာတောင်ပြောလိုက်ရအောင်မလားအောင်မငပြူကပြန်ပြီးတော့ပြဲနေရသေးရဲ့ဒီအခန်းကငါကြီးသားနဲ့ငါနဲ့နေဖို့တနစ်စာစာချုပ်နဲ့ငှားထားတဲ့အခန်းဟဲ့စာချုပ်ရှိရဲ့နားလေလားကြားရဟာကဲနေအဝတ်စားလဲပြီးတော့ထွက်သွားလိုက်တော့ဟာမတော်နိုင်ပါဘူးငါလဲဒါငါကြီးစားနဲ့အထူးထူနေဖို့ငှားထားတာပဲငါကြီးစားကိုယ်တိုင်ငှားထားတာဒီဟိုတောင်တစ်ခေါက်လာကြည့်ထားသေးတယ်ဒီအခန်းမှာဒီအခန်းမှာဘာမှလွဲစရာကြောင်းမရှိဘူးအော်အဲ့ဒါဆိုငါကလွဲနေရဆိုတဲ့ပေါ်လာမဖြစ်နိုင်တာလုံးဝမဖြစ်နိုင်ဘူးတော်နင်းထွက်တော့ဟာဘလိုင်းမင်းတရားလက်လို့တော့မပြောနဲ့လေမင်းအုံနောက်နဲ့ပဲစဉ်စဉ်စားကြည့်သမအောင်ဒီအခန်းတော့ကမင်းလက်ထဲမှာရောငါလက်ထဲမှာရောရှိရဲ့ဒါငါတို့နှစ်ယောက်စလုံးနဲ့ဆိုင်တဲ့အချက်ပဲမလားတွေးယူတွေးတဲ့နဲ့အော်မနီစမ်းမှာနဲ့ခေါင်းသုံးစမ်းမှာကွာအိုးဘာမှမတုံးနိုင်ဘူးနှစ်ယောက်စလုံးနဲ့ဆိုင်နေဆိုပြီးတော့နင်းနေငါနဲ့အထူးထူတခဲနဲ့နေနေရမှာလားအတိတ်ပဲမရှိလိုက်တာမင်းဗလာကကိုကဒီလောက်ပြပြလေးလေးပြောနေရတော့လက်ခံတွေးတောနိုင်စွမ်းမရှိတဲ့ဒီမင်းကလေးကိုကြည့်ပြီးတော့ချင်လာတယ်။ဒါကြောင့်ငကိုကလေးကရွှေမြတ်တာမရှိသူပြပြီးအလျှော့မပြီးတော့ဘုဆုံးဖြတ်ထားပြီးဖြစ်တယ်။ပြီးတော့အချင်းတွေကသူမယုံကြည်နိုင်လောက်အောင်ရှုပ်ထွေးပြီးတော့စမ်းချေလို့နေရတယ်။ဒီပုံစံအတိုင်းကြကြနေရင်တော့ဘာမှရှင်းရှင်းလင်းလင်းကွယ်ကွယ်ပြားပြားမသိရသေးခင်လေရင်ဖြတ်သွားမှကြောက်တာကြောင့်သူကအင်ကြီးဝတ်ဖို့အခန်းထဲကိုဝင်လိုက်တယ်။ဒါဟုသူမကကြောက်လန့်တစားနဲ့လိုက်ဆွဲပြီးတော့ဟေးဟေးဒါဘယ်လဲ။ဟာဘယ်တော့မှလဲငါအင်ကြီးဝတ်မလို့ပေါ့ဒီတိုင်းနေရမလား။အေးမြန်မြန်ဝတ်နင့်အထုပ်ကိုတဲခဲ့ပြီးတော့ထွက်သွားတော့သူကစိတ်ကုံစွာနဲ့ဘာစကားမှဆက်မပြောတော့ဘဲနဲ့အခန်းထဲကိုဝင်ခဲ့တယ်အပြင်ကိုထပ်ပြီးတော့မသွားဖို့ရတိပြတ်ဆုံးဖြတ်ထားပြီးသားဖြစ်တာကြောင့်တီရှပ်တစ်ထည်နဲ့3 quarter ဘောင်မီတိုတစ်ထည်ကိုပဲပေါပေါပပဝတ်ပြီးတော့ပြန်ထွက်ခဲ့တယ်။သူမကသူ့ကိုမျက်လုံးပြူးနဲ့လက်ပိုက်ကြည့်ပြီးတော့ဟဲ့နင်ကမသွားသေးဘူးလား။ဒီခါမှာတော့သူကအေးအေးဆေးဆေးဖြင့်ဆိုဖာပေါ်မှာဝင်ထိုင်လိုက်ပြီးတော့ဘာဖြစ်လို့သွားရမှာလဲ။ဒီအခန်းကငါနဲ့လည်းဆိုင်တာပဲ။ဘာ
ဘာဆိုင်တာရောဘာကိစ္စဆိုင်မှာလဲနေဟာအုံနောက်ဒီလောက်ခြောက်နေလားဒီအခန်းမှာနင်းနေငါနဲ့ဘယ်လိုလုပ်တူတူနေလို့ရမှာလဲမင်းနဲ့ရောဘသူကအတူတူအိမ်မဲ့ပြောနေလို့လဲဒီမှာမိန်းကလေးမို့တနာပြီးတော့ငင်းညာလိုက်မယ်နော်မင်းအခန်းထဲမှာအိတ်ငါအပြစ်မှာပဲအိမ်မယ်ဒီထက်ပိုပြီးတော့ဘာမှမတောင်းဆိုတော့နဲ့ငါမလိုက်ရောနိုင်တော့ဘူးသူ့အပြောကိုသူမကပါဖောင်းအောင်ဒေါသထွက်သွားဟန်နဲ့မျက်လုံးတွေကတော့မီးဝင်းဝင်းတောက်သွားတယ်ဘာရဲ့နင်မရိုင်းလိုက်လားဟဲ့ဘလို့မိဘမျိုးကမွေးထားတာလဲဒီမှာသူရီချမ်းစိတ်မင်းငါမိဘတွေကိုပါထည့်ပြီးတော့မစော်ကားနဲ့ငါပြောလိုက်လို့ရှိရင်မင်းဒီထက်ဆက်ဆက်ခံနာသွားမယ်မင်းရောဘာအတွက်ကြောင့်ဒီခန်းထဲကိုရောက်နေရလဲစာနာစိတ်ထားစမ်းပါမင်းကငါတခုမေးမယ်မင်းဒီနေ့ခိုးရလိုက်ဖို့ချိန်ထားရမလားသူ့အပြောကြောင့်သူမကမျက်နှာတစ်ချက်ပြက်သွားတယ်အဲ့ဒါကိုခွင့်ကောင်းယူပြီးတော့သူမဘာမှပြန်မပြောနိုင်ခဲ့မှဆက်ပြောလိုက်တယ်အေးငါလည်းအဲ့ဒီအချိန်ပဲစီစဉ်ထားတာပဲဒါပေမဲ့မင်းလိုရာခီးကိုမတော်နိုင်ခဲ့ဘူးမလားငါလည်းမတော်နိုင်ခဲ့ဘူးမင်းရောငါရောလက်ထဲမှာဒီအခန်းတော်တယောက်တစ်ချောင်းစီရှိနေကြတယ်ဒါတိကျစဉ်းစားရမယ့်အချက်ပဲမင်းအခန်းတော်ကိုဘယ်ကနေရလဲသူမပြန်မပြေပါသူကခေါင်းတစ်ချက်ဆက်လိုက်ပြီးတော့မှမင်းရီစားစီရရတာမလားအေးငါလည်းငါရီစားစီရရတာဒီတော့ငါတို့စဉ်းစားရမှာဒါတိုက်ဆိုင်မှုလားတမင်တကာကြံစီတာလားဆိုတာပဲတိုက်ဆိုင်တာလားဆိုတော့အကျိုးဆောင်လုပ်ငန်းရဲ့မာယုံမှုဖြစ်ဒီအခမ်းအနားနှစ်ယောက်စလုံးငှားမိတာလားဆိုတာပဲပေါ့နော်။ကြံစီတာလားဆိုတော့သူကဆက်မပြောတော့ဘဲနဲ့သူမကိုတစ်ချက်ကြည့်ပြီးတော့ပခုံးတွန်းပြလိုက်တဲ့အခါမှာသူမကအန်အိုတင်းတင်းကျိတ်ပြီးတော့အခန်းထဲကိုဝင်သွားတယ်။ခဏနေတော့သူ့ရဲ့လက်ကရှိကိုအပြင်ဘက်ကိုဝုန်းကနေပြစ်ထုတ်လိုက်တာကိုတွေ့ရတယ်။ဒီအခါမှာသူကဒေါသထောင်ကနေထွက်သွားတယ်။သူမကတော့အခန်းတကားကိုဝုန်းကနေစောင့်ပိတ်သွားတယ်။သူကစိတ်တူတူနဲ့အခန်းတကားကိုတစ်ချက်ထုတ်ပြလိုက်ပြီးတော့ဟေးဘာကိစ္စနဲ့အိတ်ကိုလွတ်ပြရတာလဲကွာနားမလဲဘူးလားနားမလဲဘူးနားမလဲဘူးသူမကလည်းအထင်ရနေပြီးတော့ကဲကဲဆက်ပြင်အော်တယ်ဘလို့မိမမှမသိဟေးဒီမငါပြောမယ်မနေ့ပြန်အဲ့ဒီအကျိုးဆောင်လုပ်ငန်းကိုမင်းနဲ့ငါနဲ့အထူးထူးသွားမယ်ကြားလားအဲ့ဒီကြလို့ရှိရင်အပြင်မှာကွဲပြားသွားမှာပဲရှာမရှင်နဲ့တိရဲ့ဟေးသူကတက်တချက်ခောက်ပြီးရဲ့နောက်ခြာကနေလှည့်ထွက်လာခဲ့တယ်ဆိုဖာပေါ်မှာစိတ်ပြက်လက်ပြက်ထိုင်ပြီးတော့မှဘာလို့စိတ်တူမှမသိစိတ်တူပြီးတော့လူသက်ချင်စိတ်တွေပေါက်လာတယ်။ဆန်နီဆိုတဲ့နာမည်ကိုရန်ကုန်တမျိုးလုံးချအောင်စိတ်ရှိလက်ရှိအော်ပြချင်စိတ်တွေကိုအထူးပဲထိန်းချုပ်ထားရတယ်။ညကအခန်းထဲမှာတကားလော့ကိုတည်တည်ချာချာချပြီးတော့အိယာချက်မှလေးလောင်းခဲ့ပေမယ့်သူရီကတညလုံးဘလုံးမအိမ်မပြောခဲ့ပါဘူး။တသက်နဲ့တကောစိတ်ဆင်းရဲမှုဆိုတာဂျုံနဲ့လာလို့မေးလာခဲ့ရတဲ့သူရီအတွက်ကတော့ဒါဟာပထမအဆုံးအချိန်စိတ်ဆင်းရဲမှုဆိုတာပဲဖြစ်တယ်။တသက်နဲ့တကောပထမအဦးဆုံးရောက်ဘူးတဲ့နေရာစင်းလေးဖြစ်တယ်။အဲ့ဒီနေရာစင်းမှာတယောက်တည်းဆိုရင်တောင်မှအိပ်ပျော်ခြင်းပျော်လဲအောင်မယ်။အခုတော့ဘလို့လွဲချော်မှုနဲ့ရောက်လာမှမသိတဲ့လူတစ်ယောက်ကလည်းရှိသေးတယ်။အဲ့ဒီအတွက်စိုးရင်ပူပန်စိတ်တို့အပြင်စီသူဘာတွေလုပ်ထားလဲဆိုတဲ့စိုးရင်စိတ်တွေကလည်းသူရိကိုဖိစီးပြီးတော့နှိပ်စက်တယ်။စိတ်တူတူနဲ့စီသူဖုံဝန်ဆက်ခေါ်ပြီးမှဆက်ပိတ်ထားတဲ့နဲ့ကြောင်ရတဲ့အခါသူရိကတနှုံနှုံဖြစ်လာခဲ့တဲ့စိတ်တွေနဲ့တညာလုံးအိပ်မပျော်တော့ပါ။ဆက်ပိတ်ထားခြင်းဆိုရမှလည်းအကြောင်းမျိုးမျိုးရှိနိုင်တယ်။ဘက်ထရီအားလုံးဝမရှိတော့ရင်လည်းစက်ဖိတ်ထားရလို့ဖုန်းကဖြည့်တတ်တယ်။ဖုန်းလိုင်းမမိတဲ့နေရာရောက်နေလို့စက်ဖိတ်ထားရတာလည်းဖြစ်နိုင်တယ်။စီသူရဲ့ဇာတိမျိုးက GSM ဖုန်းလိုင်းသိမ့်မမိသေးတဲ့မျိုးတော့ဖြစ်တယ်။ဒါကြောင့်စက်ဖိတ်ထားတာမျိုးလည်းဖြစ်နိုင်တယ်။အိုးအဲ့ဒါပဲဖြစ်နိုင်တာပေါ့။စီသူကတမင်ဖုန်းမပြောချင်လို့စက်ဖိတ်ထားကြတော့ဖြစ်နိုင်မယ်မထင်ပါဘူး။ဘလို့ကြောင်းနေမှမဖြစ်နိုင်အောင်။အဲ့ဒီမဖြစ်နိုင်တာတွေတွေးပြီးတော့လေတစ်ဖက်မှာကဒီအခန်းရဲ့တော့ကိစ္စကသူရဲ့အာယုံကိုချောက်စီတယ်။ဒီအခန်းတော်တွေကလုံခြုံရေးတော်တွေမို့တော်တူကိစ္စဆိုတာလည်းရှိလို့မရပါအကျိုးဆောင်လုပ်ငန်းကပေးထားတဲ့တော်နှချောင်းနဲ့သာဖွင့်မရနိုင်နဲ့ဟိုဂျပင်ကောင်ရှိမှအသေးအံအော်ပြီးတော့ငင်းခဲ့ပေမဲ့သူရိစိတ်ထဲမှာတော့ဟိုအကောင်ကန်ထားတဲ့တော်ဟာဒီအခန်းတော်ပဲဆိုတာသိကြပေါက်သိတယ်သို့တော့အဲ့ဒီအဖြစ်အပျက်ကိုသူရိလက်မခံလို့ပါဒါဟာအကျိုးဆောင်လုပ်ငန်းရဲ့လွဲမှားမှုဆိုတာပဲတစ်ထစ်ချယုံကြည်နေမိတယ်အဲ့လိုနဲ့ပဲဒေါသထွက်လိုက်စိတ်တူလိုက်ဘာတွေဖြစ်လာမှလဲဆိုရက်စိုးရင်စိတ်ကြောင်ကြစိတ်တွေနဲ့စိတ်ဆင်းရဲလိုက်စသဖြင့်တညာလုံးလူးလွတ်နေကြရမှအိတ်မပြောခဲ့ပါမနေ့ရောက်တော့သူရိကအပြင်သွားဖို့အနေထားနဲ့အစင်သက်ထွေးလိုက်ရတယ်သူကသူရိကိုမှုံကုတ်ကုတ်နဲ့ကြည့်ပြီးတော့မင်းသွားတော့မလားဘယ်လိုသွားရမှာလဲဟာအကျိုးဆောင်လုပ်ငန်းအောင်ပေါ့ဒါမှဖြူမဲတဲ껙မယ်လေနေပေါင်းမင်းကငါမေးပါအောင်မယ်တကယ်လို့အဲ့ဒီကအလွဲမဟုတ်ဆိုလို့ရှိရင်မင်းဘာဆက်လုပ်မှာလဲဘာမှမလွဲစရာအကြောင်းမရှိဘူး။ဒါသူတို့လွဲတဲ့အလွဲတစ်ခုပဲနေမှာပါ။မင်းကထယူတန်ကြီးပါလား။ဘာမှဆိုဖြစ်နိုင်နေဆိုတာလဲမေ့မနေနဲ့အောင်။ကဲကဲကဲရှေ့မနေနဲ့သွားမယ်ဆိုလဲထ။မင်းဘာနဲ့သွားမှာလဲ။ဘာနဲ့သွားမှာလဲ။ကားကားသွားမှာပေါ့။ချေချင်လျှောက်သွားမှာလား။အော်မင်းလည်းစီးနေကြကားလေးယူမလာခဲ့ဘူးပေါ့။သူရီကထောင်းကနေထွက်လာတဲ့ဒေါသစိတ်နဲ့ခါကိုထောက်ပြီးတော့နင်ဘာရီရှာရှင်နေရလဲ။ကို့စကားကိုပြော။ဒီမဲ့ပ
ပြီးတော့အဲ့ဒီကိုလည်းကိုယ့်ဟာကိုယ်ပဲကားငါသွားမှာနော်နင်းလည်းနေရနေသွားအမလီမင်းနဲ့ရောဘယ်သူကလိုက်မယ်ပြောနေလို့လဲကိုယ့်ဟာကိုယ်သာကြွနော်မင်းမင်းကြီးမဟွန်းသူကငေါတော့တော့ဆိုတဲ့အခါမှာတော့သူမနှက်ခန့်ကိုတင်းတင်းစေပြီးတော့အရှိအနေထွက်သွားတယ်။သူကနောက်ကနေပြီးတော့တကားရီပိတ်ကဆင်းလာတယ်။အောက်ရောက်တဲ့အခါမှာတော့ကားတစ်စီးငါပြီးတော့ပန်းစိုးထဲမှာရှိတဲ့အကျိုးဆောင်လုပ်ငန်းစီကိုထွက်ခဲ့တယ်။အဲဒီကိုရောက်တဲ့အခါမှာတော့သူရောသူမရောဟာထိုင်ကုန်နှလုံးမှာရှင်ထိုင်မိကြပြီးတော့သူအဘဲဝင်တဲ့အမျိုးသမီးကိုစတင်ပြီးတော့မေးလိုက်ပါတယ်။အမကျွန်တော်တို့ကစံကြောင်းလန်းအိမ်နံပါတ်35ငါးလွာကိုအခန်းငါးထားရသူတွေပါ။ဒါပေမဲ့အဲဒီမှာပြဿနာတစ်ခုတက်နေရဲ့အမရ။သူကလည်းအဲ့ဒီအခန်းကိုသူငားတယ်လို့ပြောနေတယ်။ကျွန်တော်ကလည်းကျွန်တော်ငားထားတာပါ။ဒါပေမဲ့တော့တယောက်စီမှာတချောင်းစီရှိနေတယ်။အဲ့ဒါဘလို့ဖြစ်တာလဲ။ဟိုတစိမ့်လောက်ဘလို့လွဲနေလဲဆိုတာရှင်းပြပေးနိုင်မလား။ဝန်ထမ်းအမျိုးသမီးတွေလည်းကောင်းရှုပ်သွားဟန်နဲ့စည်ရင်းစာအုပ်ကမှတ်တမ်းကိုဖွင့်ပြီးတော့အမတို့ဘက်ကလည်းမလွဲပါဘူး။စာချုပ်လည်းရှိရလေ။အဲ့ဒီနေ့ကလာငားတဲ့သူတွေကမောင်လေးတို့တော့မဟုတ်ဘူးနော်။သူရောသူမရောကတယောက်မျက်နှာတယောက်ကြည့်ပြီးတဲ့အခါမှာတော့သူဟာပဲကောင်းငိမ့်ပြီးတော့ဟုတ်ကဲ့ဒါပေမဲ့ကျွန်တော်တငယ်ချင်းတယောက်ငါတာပါစန်နီတက်ဦးဆိုတဲ့နာမည်နဲ့လေအမျိုးသမီးကသူ့ကိုတချမ်းမော့ကြည့်ပြီးတော့မဟုတ်ပါဘူးမိန်းကလေးနာမည်ကမောင်လေးပြောတဲ့နာမည်မဟုတ်ဘူးဗျာဒါဆိုဘသူ့နာမည်နဲ့လဲသရီချန်းစိန်နဲ့ဟမ်အဲ့ဒါကျမပဲအမပပုံတင်တဲ့ဘက်ကအဲ့လောက်မလားဟုတ်ပါတယ်အဲ့ဒါကျမငါထားတာပါသူနဲ့ဘာမှမဆိုင်ဘူးမလားသူမကတက်တက်ကြွကြွထပြီးတော့ပြောတဲ့အခါမှာသူကစက်ခနဲ့လှည့်ကြည့်ပြီးတော့ကမန်းကတန်းဝင်ပြောရတယ်။အမငားထားတာအဲ့ဒီနာမည်တခုရဲနဲ့မဟုတ်ဘူးမလား။တခြားရောတခြားယောက်ျားလေးနဲ့မပါလေလေမင်းဗလာတဲ့။ဟာအဲ့ဒါကျွန်တော်ပါကျွန်တော်ကမင်းဗလာပါ။မှတ်ပုံတဲ့ဘက်ကဒီလောက်လေဟုတ်တယ်မလား။ဟုတ်ပါတယ်အဲ့ဒီနံပါတ်ဟုတ်ပါတယ်။ဟာအဲ့ဒါဆိုဘယ်လိုဖြစ်ကြလဲအမကျွန်တော်တို့ငားတာမင်းဗလာနဲ့စန်နီတက်ဦးနာမည်တွေနဲ့ပါ။စန်နီတက်ဦးလာငားတာမဟုတ်ဘူးလား။ဟွန်းအင်းအဲ့ဒါတော့မသိဘူးကွယ်အဲ့ဒီနေ့ကလာငားတာတော့ဇုံတဲနှစ်ယောက်ပဲသူတို့ကအဲ့ဒီနာမည်ကြီးနဲ့ငားတာပဲလေယောက်ျားလေးကမင်းဗလာတဲ့မိန်းကလေးကသူရီချမ်းစိတ်နဲ့လေဝန်ထမ်းအမျိုးသမီးရဲ့စကားကြောင့်သူကသူမကိုဖျက်ခနဲလှည့်ကြည့်မိတယ်သူမကလည်းသူ့ကိုလှည့်ကြည့်တာနဲ့ကြုံပါတယ်သူမကအံ့ဩမှုကိုထိန်းချုပ်ထားတဲ့မျက်နှာမျိုးနဲ့ဝန်ထမ်းအမျိုးသမီးကိုကြည့်ပြီးတော့အဲ့ဒီမင်းဗလာဆိုတာဘယ်လိုရုပ်မျိုးလဲဘယ်လိုပုံစံလဲရင်အမဟိုသူ့လားစိတ်မရှိပါနဲ့နော်အမဒီဟာကိစ္စကကျမတို့အတွက်အရေးကြီးနေလို့ပါအမျိုးသမီးကသူ့ကိုမေးဆက်ပြပြီးတော့အငင်းစကားဆိုရယ်သူမဟုတ်ဘူးအဲ့ဒီနေ့ကလာတဲ့စုံတွဲနှစ်ယောက်စလုံးကအရန်လိုက်ဖက်လုံးလို့ရုံငန်းတစ်ခန်းလုံးကတောင်မှမှတ်မိနေတာ။အော်တိပီယောက်ျားလေးကမော်ရယ်ပွိုင်းတစ်ယောက်နဲ့တောင်မှရုပ်ချင်းတူတယ်။ကောင်မလေးကလည်းဖြူဖြူတွယ်တွယ်လေးနဲ့အရန်ချောတယ်။အဲ့ဒီအဖြေစကားကြောင့်သူ့ရင်ထဲမှာဒိန်ကနေခုန်သွားတယ်။ချက်ချင်းပဲအာခေါင်လေးခြောက်သွေ့လာတယ်လို့ခံစားရတယ်။ဘေးနားကသူရီချမ်းစိန်ကိုလည်းလှည့်မကြည့်ပြပါ။သူမထံကလည်းအတန်ထွက်မလာပါဒီလောက်ဆိုရင်တော့အခြေအနေကဘာဆိုတာသိတာထင်ရှားနေပြီဖြစ်ပေမဲ့သူတို့နှစ်ယောက်ဟာအမှန်တရားကိုလက်မခံရေးကြသေးပါဆန်နီဟာဒီလိုလုပ်မဲ့အမိန်ကလေးမျိုးလားဟွန်းဟွန်းအင်မတန်နူးညံ့သိမ်မွေ့ပြီးတော့ရိုသားအေးစေးတာပါဝန်ထမ်းအမျိုးသမီးကသူတို့ကိုစာနာသလိုတစ်ချက်ကြည့်ပြီးတော့မောင်လေးတို့ဘက်မှာတော့ဘာကြီးလွဲနေတယ်တော့မပြောတတ်ဘူးအမားတို့လက်ခံစာချုပ်မှာတော့ဒီနာမည်ပေါက်တိုင်းပါပဲစတဘောငွေလဲတင်ပြီးသွားပြီ6လစာလဲကြိုးပေးထားတာပါစာချုပ်ကတနစ်စာချုပ်နဲ့ပါအခုဖြစ်နေတဲ့ပုံစံအတိုင်းဆိုရင်တော့ဒီစာချုပ်ထဲမှာဘာတွေတကယ်လူတွေကမောင်လေးနဲ့ညီမလေးတို့ပေါ့နော်အဲ့ဒါဘာပြဿနာရှိလို့လဲမဟုတ်ဘူးအမဘလို့ပြောရမလဲဗျာကျွန်တော်မင်းဗလာဒီအခန်းကိုငားတာဟုတ်တယ်ဒါပေမဲ့ဒီကသူရီချမ်းစိန်နဲ့မဟုတ်ဘူးဟုတ်တယ်ကျမလည်းငားတယ်ဒါပေမဲ့ तू နဲ့မဟုတ်ဘူးဘလို့ဖြစ်ပြီးတော့ तू နဲ့ကျမနဲ့ကတွားတွဲနေရတာလဲအကျိုးဆောင်ဌာနကဝန်ထမ်းအမျိုးသမီးကသူတို့ပြောတာတွေကိုစိတ်ရှုပ်လာတဲ့တတန်နဲ့ခေါင်းတွေကိုကုပ်ပြီးတော့အဲ့ဒါတော့အမတို့လည်းမဖြေရှင်းတတ်တော့ဘူးကွယ်အမတို့စီမှာလာငားထားတဲ့ငားတဲ့လူတွေကတော့ဒီနာမည်တွေနဲ့ပါပတ်စံလည်းဒီအတိုင်းပဲခြေထားပြီးသားပါစာချုပ်ထဲမှာလည်းပါပါတယ်ငားရမ်းတဲ့သူဘက်ကအမယွန်းတစုံတရာရှိခဲ့ရင်ငားရမ်းတဲ့သူတွေမှာပဲတာဝန်ရှိတာပါအိုးအဲ့လိုတော့မပြောနဲ့လीဒါဟုတ်မှမဟုတ်တယ်ဟာသူနဲ့ကျမကလည်းဘာမှမဆိုင်ဘူးဒီတော့ကျမတို့နှစ်ယောက်ကဘလို့လုပ်ပြီးတော့ဒီအခန်းမှာနေရမှာလဲဟာအဲ့လိုတော့သူကအခြေတင်ပြောရမယ့်သူမလက်ကိုရုတ်တရက်ထန်ဆွဲပြီးတော့အပြင်ဘက်ကိုခေါ်ထုတ်လာတယ်သူမကလည်းအငိုင်းမိပြီးတော့ပါလာပါတယ်အပေါဝရောက်တော့တတိဝင်လာဟန်နဲ့သူ့ကိုတော်ကြတကြည်ကြည့်ပြီးတော့လက်ထဲကနေစောင့်ယုံပြီးထွက်တယ်ဟမ်ဒါဘာလောက်တာလဲနင်ဘာလောက်တာလဲဒီမှာသူရီချမ်းစိတ်ဒီပြဿနာအကျိုးဆောင်လုပ်ငန်းနဲ့ရှင်းရမယ့်ပြဿနာမဟုတ်ဘူး။မင်းကြီးစားနဲ့ရှင်းရမယ့်ပြဿနာ။မင်းကြီးစားဘယ်မှာလဲ။အောက်မှာဘာဆိုင်လဲ။နေဟာမနဲ့ရောမဆိုင်ဘူးလား။နေဟာမရောဘယ်မှာလဲ။သူမကဆက်ဆက်ထိမခံကက်ကက်လန်ရန်တွေ့တယ်။သူကစိတ်ရှုပ်စွာနဲ့ချစ်ကနေဆုပ်သက်ပြီးတော့မှဟမ်မရှိလို့ပေါ့ဟာ။ရှိနေပြောနေကြတာမလို့။အ
ေးပြီးရပဲအဲ့ဒါဆိုလဲငါ့ကိုဘာမှလာမပြောနဲ့အဲ့ဒီအခန်းမှာငါနေမယ်နေလဲနေအောင်ပြန်ဟာအဲ့လိုတော့ပဲဖြစ်မလဲငါဆန်နီကိုဒီအခန်းငါဘူပတ်စံနေပေးထားတာငါပတ်စံနေလဲပါတယ်အော်ငါရောငါပတ်စံနေမပါတာကြာနေရပဲနေ့ထက်တောင်များနေအောင်မယ်တည်ရလားနေ့ပတ်စံတောင်ပါကြမပါမှာနေ့ဟာမှတော့နေအောင်ပါတယ်ပြောမှာပေါ့တကယ်တမ်းကျတော့ငါပတ်စံနေနေပဲငါတာဖြစ်မှာပဲဟွန်းသူရီကပြောရင်းနဲ့အသားရီတောင်တဆက်ဆက်တောင်းလာပြီးတော့စိတ်တွေတုံလွန်အာကြည့်တာကြောင့်မျက်ရည်တွေရွယ်ဝဲလာတယ်။ဒီပုံစံတိုင်းဆိုရင်တော့စီသူကသူရီကိုတစ္ဆာဖောက်သွားတာပေါ့။ဟွန်းဟွန်းတစ္ဆာဖောက်တယ်လို့ဆွဆွဲလို့မရပါ။ပီပီနဲ့လိန်ညာလှည့်စားသွားတာဖြစ်နိုင်တယ်။သူတို့လူလေလှုပ်သွားပုံကရိုးရိုးလေးတောင်မဟုတ်ပါ။ဘဝတစ်ခုလုံးနဲ့ချီပြီးတော့အထင်အောင်လှုပ်သွားကြတာဖြစ်တယ်။ဟာမင်းအဲ့လိုတော့မပြောနဲ့လေ။ဘာဖြစ်ဖြစ်ဒီအခန့်မင်းရောငါရောနှစ်ယောက်စလုံးနဲ့ဆိုင်နေ။ပြီးတော့သူစကားမဆုံးသေးခင်မှာပဲသူရိအိတ်ထဲကဟန်ဖုန်းလေးရထမိလို့လာတယ်။သူရိကသူ့ကိုခက်တင်တင်တစ်ချက်ကြည့်ပြီးတော့ဖုန်းကိုဖွင့်ထုတ်လိုက်ကြ။ဖုန်းကသူရိတငယ်ချင်းစီကလာတာဖြစ်ပါတယ်။ဟဲ့ပြော။ဟဲ့သူရိနေ့ဟာဘလို့ဖြစ်တာတော့ဟဲ့။ကြော်တော့လေတကြီးညာတော့လေထိုးသားနေပါလား။ဘာ?ဘလို့နင်ဘာတွေပြောနေရလဲ။နင်အခုဘယ်မှာလဲ?ကလောမှာလား။ပြီးတော့ဘသူနဲ့လဲ။စိတ်တူနေရတဲ့အထက်ဟဲ့အဲ့ဒါကြီးလာမင်းနေသေးရဲ့။နင်ပြောတာဘာလဲဘာလေတကြီးလဲဘာလေထိုးတာလဲဟဲ့နင်ခိုးရလိုက်ပြီလားစီသူနဲ့မဟုတ်ဘူးလို့အခုတော့သတင်းစာတွေမှာကြော်ညာထားတာမင်းပလဆိုပါလားမင်းပလဆိုတာဘသူရောသူရီကအကောင့်တစ်ခုလုံးကိုမိုးချိုးပြစ်ချလိုက်အောင်ခန်းစားသွားရပြီးတော့ရုတ်တရက်စကားတောင်ချက်ချင်းပြန်မပြောနိုင်ပါဘလို့မင်းပလဟုတ်လားသူရီပါဇက်ကမင်းပလဆိုတဲ့အတန်ထွက်လာတာကြောင့်ဘီနာတယောက်ကလည်းပြူးကြည့်တယ်သူရီလည်းသူပြူးကြည့်နေတာကိုခယူးမဆိုင်အားပဲနဲ့ခင်ဦးကိုအမော်တကောမေးလိုက်တယ်။ဟဲ့ခင်ဦးဘလို့လဲငါ့ကိုရှင်းရှင်းလင်းလင်းပြောစမ်းမ။ဟာနင်ကလည်းဘာကြောင့်နေရလဲ။နင်တို့ပဲထည့်ထားမဟုတ်ဘူးလား။နင်နဲ့မင်းပလာဆိုတဲ့နာမည်နဲ့ဒီနေ့သတင်းစာတွေမှာပါလာတာ။နှစ်ဦးသဘောတူလက်ထပ်ပေးစည်းခြင်းဆိုပြီးတော့လေ။ဘာ?ဘာရဲ?သူရီကမယုံနိုင်လို့တော့အကြောင်းမိုက်ခနဲတောင်ဖြစ်သွားရတယ်။မင်းပလာတီလည်းသူရီချမ်းစိတ်ဖြစ်နေတဲ့အယူတစ်ပိုင်းပုံစံကိုကြည့်ပြီးတော့သူဘာဘေးကနေယူချင်တယ်လို့ဖြစ်တာ誒သူရီနင်ဘာဖြစ်နေရလဲနင်အခုဘသူနဲ့ရှိနေရလဲနင်ဖေကတော့နင်ကိုအကြီးကျယ်စိတ်ဆိုးနေတယ်နင်ပုဆန်နေလည်းအများကြီးယူသွားတယ်ဆိုအခုမင်းပလာဆိုတာရောအဲ့ဒါရင်ကနောက်မှပြောမယ်ဟာငါပြန်ဆက်လိုက်မယ်သူရီကဖုန်းကိုတောက်ခနဲပိတ်ချလိုက်ပြီးတော့ဘေးကဖြူတူပြဲတဲ့ကောင်ကိုကြည့်ပြီးတော့ဘာလဲမင်းအခုနပြောတဲ့အချိန်မှာငါနဲ့မယ်ပါတယ်ဘာဖြစ်ကြလဲအဲ့ဒီအချိန်မှာပဲအဲ့ဒီတယောက်ရဲ့ဖုန်းကထမိလာတယ်။သူရီဘာမှမပြောတော့ဘဲနဲ့နီးစက်ရလက်ဖေးဆိုင်ထဲကိုကတော်ကမျောပြေးဝင်လာရင်းရနေ။သတင်းစာဖတ်နေတဲ့လူတယောက်ကိုအသက်မြင်နေတဲ့လေးတန်းနဲ့တောင်းလိုက်ပါတယ်။ဒီမှာဒါဒီနေ့ထုတ်သတင်းစာလာရင်ခဏလောက်ပါနော်အရင်ရေးကြည့်နေလို့ပါ။အဲ့ဒီသူကသူရီကိုမော့ကြည့်ပြီးတော့လက်ထရသတင်းစာကိုကမ်းပေးတယ်။သူရီကနောက်ဖက်ကျောင်းစာမျက်နှာတွေကိုကတော်ကမျောလှန့်ကြည့်ရနေတနေရာအရောက်မှာတော့စလုံးမမဲထူထူတွေနဲ့တိတာထင်ရှားတဲ့နှစ်ဦးသဘောတူလက်ထပ်ပီစီကျောင်းကြော်ညာကိုတွေ့ရတယ်။သို့တော့ခင်ဦးပြောသလိုပဲမင်းပလာနဲ့သူရီချမ်းစိတ်ဖြစ်လို့နေတဲ့အခါမှာတော့သူရီမျက်လုံးတွေတစ်ခုလုံးပြဝေးသွားရတယ်။အဲ့ဒီအချိန်မှာပဲသူရီအနာကိုမင်းပလာရောက်ရှိလာပြီးတော့သူရီလက်ထဲကသတင်းစာဆိုင်ရွက်ကိုဆွဲလုသွားပါတယ်။ကြည့်ရတာသူ့ကိုလည်းတယောက်ယောက်ကဖုန်းဆက်ပြောတာဖြစ်နိုင်ပါတယ်။လဖိရီတောင်းနေတဲ့သတင်းစာပိုင်ရှင်ကတော့ငယ်ရွယ်တဲ့သူရီတို့နှစ်ယောက်ကိုကြည့်ပြီးတော့တကုတ်ကုတ်ကိုသဘောပေါက်သွားဟန်နဲ့ကောင်းတဆက်ဆက်ညှိပြီးတော့သူ့ဟာသူတီတိုးပြောပါရယ်။အော်အမွေဖြတ်လိုက်ပြီ။အဲ့လိုအပြောကသူရီကိုပို့ပြီးတော့တုံလို့သွားစေတယ်။ခိုးရလိုက်ပြေးယုံတယ်မကသေးပါမျက်နှာပြောင်နေပါကြောင်ညာရဲရဲဆိုတဲ့အထင်နဲ့သူရီမိဘတွေကအမွေဖြတ်ကြောင်ညာကိုတကယ်ထဲ့တော့မယ်ဆိုတာသူရီတယောက်တေချာစွာသိလိုက်လေတယ်။သူရီကလက်သီးကိုကြစ်ကြစ်ပအောင်ဒေသစွာတင်းကျိတ်ပြီးတော့ဘာဟုမမသိနာကြီးဆက်ဆုပ်ပြီးနှလုံးသားတစ်ခုလုံးအောင်းမြက်လို့လာခဲ့ပါတယ်။တိတ်ဆိတ်တဲ့အခန်းကြီးကမကြမီမှာဘုံတလုံးပေါက်ကွဲတော့မှလို့ခြောက်ချန်းစရာကောင်းနေပါတယ်။အိမ်ခန်းထဲမှာရှိတဲ့စပွဲပေါ်မှာအိမ်ခန်းကားစာချုပ်နဲ့စာတစောင်ကိုမင်းပလာကပေါက်တော့မဲ့မွေပွေးတစ်ကောင်ကိုကြည့်နေတယ်လို့ကြောက်လန့်တကြစိုက်ကြည့်နေတယ်။သူတို့နှစ်ယောက်အပြင်ကနေနေပြီးတော့အခန်းကိုဆေးလိုက်မှန်ပါပြန်လာကြတဲ့အချိန်မှာအခန်းတကားရှိအပြင်ဘက်တန်တကားမှာညှက်ထားခဲ့တဲ့အညိုရောင်စာအိတ်တွေကိုတွေ့ရခဲ့တယ်။အဲဒီစာအိတ်ထဲမှာဒီအခန်းကိုငှားထားတဲ့စာချုပ်နဲ့စာတစောင်မှအတူပါရှိတယ်။သူနဲ့သူရီချန်းစိန်တို့ကအချင်းချင်းပရိပက္ခတွေကိုတောင်းမိရောပြီးတော့အဲဒီစာကိုခေါင်းကျန်းဆိုင်ပြီးအသေးအံဖတ်ခဲ့ကြတယ်။စာရင်းမှာရေးထားတာကတော့မင်းပလာနဲ့သူရီချန်းစိန်အခုလောက်ဆိုအချင်းတွေကိုနားလေသဘောပေါက်ပြီလို့မျှော်လင့်မိပါရယ်။နှစ်ယောက်စလုံးကိုအားနာပြီးမဲ့ကျေးဇူးအထူးတင်ပါတယ်လို့တော့ပြောပြရစီ။ဘလို့မှမတက်နိုင်တော့လို့ကဘာမီလောင်တားကောင်ချနေလိုက်ရတဲ့သဘောပါ။တီးစီစင်တာတစ်ခုက
ဖုန်းစီသူနဲ့ဆန်နီဟာလွန်ခဲ့တဲ့3နှစ်လောက်ကတည်းကချစ်နေကြတဲ့သူတွေပါ။မင်းဗလာနဲ့သူရီချမ်းစင်ကိုအခုလိုပူးတွဲဖြစ်သွားအောင်လုပ်ဖို့အစီအစဉ်ကအဆောင်တော့မရှိခဲ့ပါဘူး။ထူဆန်းတိုက်ဆိုင်စွာနဲ့ခမရတို့အချင်းချင်းလည်းတည်နေတဲ့အတွက်မရည်ရွယ်ဘဲဒုက္ခပေးမိသွားတာပါ။ဘာပဲဖြစ်ဖြစ်ကန်တူအကျိုးပေးအချင်းချင်းတွေမှပြည်လဲကြဖို့မျှော်လင့်ပါတယ်။ကျွန်တော်တို့ကိုလိုက်ရှာပြီးဒုက္ခပေးဖို့မစင်စားခင်ကိုကိုကိုအရင်ဆုံးအဆင်ပြေအောင်ရည်တည်ကြဖို့တိုက်တွန်းပါရစေ။စီသူနဲ့ဆန်နီအဲဒီစာကိုဖတ်ပြီးတဲ့နောက်မှာတော့သူတို့နှစ်ယောက်ဟာတယောက်မျက်နှာတယောက်ကြည့်မိပြီးတော့ထေးလန်းစွာအာကနေအော်ဟင်မိကြတယ်။ဆန်နီမင်းကိုငါတတ်မယ်။စီသူနင့်ကိုငါတတ်မယ်။အဲဒီစူစူဝဝအော်တန်ကြီးအဆုံးမှာတော့သူတို့နှစ်ယောက်စလုံးအယုတ်ကြိုးပြက်ဖြစ်သွားပါတယ်။နှစ်ယောက်စလုံးဘာစကားမှမပြောနိုင်တော့ဘဲနဲ့နယံကိုမိကအသက်ကိုဖုန်လိုက်ဖုန်လိုက်ရှုံနေရသလိုဖြစ်နေတယ်။အထူးသဖြင့်သူရီဟာစီသူဆိုတဲ့ကောင်ကိုစိတ်ကူးထဲမှာတင်အစိတ်စိတ်အမောမောဆုတ်ချပြီးသားဖြစ်လို့နေတယ်။အင်မတန်ရက်ဆက်ရုံမှာပြီးတော့အောက်တန်းကျတဲ့ယောက်ျားကရုံနေတော့မလိုက်အောင်ပတ်ဆက်ဆိုးွားတဲ့အလုပ်ကိုလုပ်ပြီးတော့သူရီဘဝကြီးတစ်ခုလုံးကိုဖျက်ဆီးသွားခဲ့တယ်။သူရီထံကဟန်ဖုန်းတစ်လုံးပတ်ဆက်သိမ်းနေရကိုပါယူသွားရုံမကသေးပါ။မိဘရိအင်ကိုပါဆက်နေလို့မရတော့အောင်မိဘဆွန့်ပစ်ခြင်းကိုခံရအောင်တမင်အခွက်ချပြီးတော့စီစဉ်သွားသေးတယ်။ဒါတင်လည်းမကသေးပါ။ယောက်ျားတစ်ယောက်နဲ့လည်းပတ်သက်အောင်တမင်တကာကြောက်ချစီစဉ်သွားခဲ့သေးတယ်။ဒီထက်ရုံမာတဲ့အကြံစီနဲ့သတင်းစာတွေထီအောင်မဟုတ်တမ်းရတွေကြောင်ကြလိုက်သေးတယ်။တကယ်ကိုရုံမာပတ်ဆက်တဲ့လင်မယားပါ။အခုချိန်မှာတော့သူတို့ကိုလည်းလန်ရှောင်ဖွေလက်တုံးပြန်ဖို့ထက်ကိုကိုရိုင်းတောင်မနေစတန်လုပ်ပြီးတော့ရည်တည်ရမယ့်အခြေအနေဖြစ်ပါတယ်။သူတို့ဖွားထားတဲ့အရှုပ်တော်ပုံကိုအရင်ရှင်းရတာနဲ့တင်သူတို့ကတော့အေးအေးဆေးဆေးဒုန်းနဲ့နေနိုင်တယ်။တတော်ကိုအကြံကြီးပြီးတော့အကွက်ကြကြစီမံထားခဲ့ကြတာဖြစ်တယ်။တပတ်သားစီကယုံကြည်မှုတစ်ခုကိုခိုင်ခိုင်မာမာတည်ဆောက်ယူပြီးတော့မှပီပီလိမ့်လည်ပြီးတော့လဲပြားသွားခဲ့တာဖြစ်တယ်။ရိုးရိုးလိမ့်တာလည်းမဟုတ်ပါဘဝဟိုပါဖီယိုဖီးရဲဖြစ်အောင်လုပ်သွားသေးတယ်။အခုဆိုသူရိရဲ့လက်ထဲမှာဖုန်းတစ်လုံးနဲ့ပတ်စံ5သိန်းရလွှဲပြီးတော့ဘာဆိုဘာမှမရှိပါ။အဲ့ဒီပတ်စံ5သိန်းဆိုတာကလည်းမိဘအိမ်မနေတော့ကသူရိရဲ့တလအသုံးစီးစားလောက်သာရှိတယ်အလုံးမရှိအကိုင်မရှိမိဘရိယာပါအမွေပြက်ဆွန့်လွတ်ထားမိဖြစ်တာကြောင့်သူရိအတွက်ဒီလောက်ပတ်စံနဲ့ဘလို့လို့ရက်တီးရမှာလဲသူရိကအဆုပ်အနှုတ်ကောင်စီးသူထံမှာပါသွားတဲ့ဟန်ဖုန်းတစ်လုံးနဲ့ဒိန်းနေရကိုနှမျောစိမ့်နဲ့မက်ဗရာလိုယူသွားမလားတောင်မှအထင်မိတယ်ပြီးတော့ကတုံးပေါ်ထိတ်ခွက်သွားတာခံရမှုသူရိလိုမိန်းမတစ်ယောက်ကိုမှဒီလိုပဲကီးရိုက်တာခံရလေခြင်းဆိုတဲ့နာလိုခံခံမှုတွေကသူရိကိုကြီးစွာဖိစီးနှိပ်စက်တယ်ထိုင်နေရင်းနဲ့တောင်သူရိတိတ်တိတ်တိုးလာသလိုထင်ရတယ်နှချင်းကိုလက်နှစ်ဖက်နဲ့ဖိထားပြီးတော့လက်ရှိအခြေအနေကိုလိုက်မိအောင်မနေလှုပ်နေရတယ်။မင်းဘလို့လုံးမှလဲသူရီချမ်းစိတ်ရုတ်တရက်ထွက်ပေါ်လာတဲ့စကားအတန်းကြောင့်သူရီကဆက်ခနေဖြစ်သွားတယ်။မော့ကြည့်လိုက်တဲ့အခါမှာတော့သူရီကိုငင်းနေတဲ့မင်းပလာကိုတွေ့မြင်လိုက်ရတယ်။ဘာလို့ရမှာလဲငါဒီမှနေမှာပေါ့နင်းတနေရရှာလိုက်ဟာအဲ့လိုတော့မလုံးနဲ့လေဒီအခန်းကမင်းနဲ့ငါနဲ့နှစ်ယောက်စလုံးဆိုင်တာပဲငါပတ်စံနေလဲပါတာပဲဟာ။အော်အဲ့ဒါမြင်ရလို့လားနေ့ဟာမှထုတ်အောင်ထုတ်မှတည်ကြလို့လားကိုအကောင့်စီမှာငါပါစံနေတိတ်နေရတာပါသွားတယ်ဖုန်းတစ်လုံးလည်းပါသွားတယ်တိလားနေဟာမှာကောင်းစားဖို့အတွက်ငါအလိန်ခံလိုက်ရတာနေဟာမှာကတော့သူ့ပစံတဝက်နဲ့ငှားရဲပြောမှာပေါ့သူ့မှာဘယ်ရချူတပြားရှိမှာမလို့လဲတူရီကမုံမုံနဲ့ဖိနေပြောတဲ့အခါမှာသူကမျက်လုံးကြီးပြူးကြည့်ပြီးတော့ဟေးဒီမမင်းသူများသားသမီးကိုတော့အဲ့လိုမှုချုံမစုံမပြောနဲ့မင်းကြီးစားရောဘယ်နှပြားရှိလို့လဲဘူဘူးချင်းတက်လာလို့မနေနဲ့ငါပစံလည်းပါတယ်ကွာတိရလားတိတ်နေဆယ်လောက်ပါတယ်ဟမ်သိန်း20ဟုတ်လားငါသိန်း100နော်နှစ်ပတ်စံသိန်း20ဘာလို့ရမှာလဲပြီးတော့ဟိုကောင်ယောက်ျားလေးသူ့မှာပတ်စံနေအများကြီးပါတယ်ဟာသူပဲထုံမှာပေါ့အဲ့တော့တေကြတာဒီခန့်ငါနာမည်နဲ့လည်းငါထားတယ်ငါပတ်စံနေနဲ့လည်းငါထားတာပဲဖြစ်ရမယ်နင်းအတာတကြီးဖဲသွားလိုက်တော့နင်းထက်အရင်တောင်မှငါဒီခန့်ကိုကြိုတင်ပြင်ဆင်ထားတာမှုရတော့ခေါင်းတို့လည်းငါထည့်ထားတာတွေ့လားဟာအဲ့ဒါတော့မင်းမသားမင်းရှောက်ထည့်ထားတာလေမင်းဟာအဲ့ဒီကိစ္စပဲကောင်းနေရောက်နေလို့နေမှာပေါ့ဘာနင်းဘာစကားပြောရလဲนี่ง่าล้มไปแล้วมั้ยเนาะဟုတ်တယ်လေမင်းอ่ะမတရားသဖြင့်ငါ့စကားနွားရရှောက်ပြောနေရဟုတ်ဒီခန့်ငါနဲ့လဲဆိုင်နေအဲ့ဒါကိုမင်းอ่ะတိတိနဲ့လက်မခံတာလက်ခံတော့နင်းနဲ့ငါเนี่ยဒီခန့်ထဲမှာနှစ်ယောက်တည်းနေရမှာလားမင်းမနေနိုင်ရင်ထွက်သွားလေငါတော့နေမှာပဲသူရီကသူ့စကားကြောင့်အကြီးကျယ်ဒေါသထွက်သွားရကနေထိုင်ကောင်ကနေဝုန်းကနေထားရမိတယ်သူကတော့ဘယ်နဲ့မှနေရမရှိပဲနဲ့အေးအေးဆေးဆေးသာဒုနံပြီးတော့ရှိတယ်။စီသူအပေါ်မှာကြာနေတဲ့ဒေါသတွေကိုဒီကောင်ထံကိုသာလွှဲပြောင်းပေးပြီးတော့စိတ်ရှိလက်ရှိလုပ်လိုက်တော့တော့တော်တော်ကြည့်ကောင်းမဲ့ပွဲဖြစ်တယ်။နင်ပါစကားပြောရလဲ။နှမချင်းမဆန်တာမယိုင်လိုက်လား။သူကသူရဲ့စကားကိုဟာသာတစ်ခုလားတဟားအော်ရီပြီးတော့ငါမယိုင်နေဟုတ်လား။အေးမယိုင်ပေမဲ့မယုံပါဘူးကွာ။မင်းကြီးစားလို့ပိုင်လို့မဟုတ်ဘူးနားလေလား။ငါပြောနေတာနီလန်းကြကြလေးပဲအခုစာချုပ်မှာပါတဲ့အတိုင်းဒီအခန့်မင်းနဲ့ငါနဲ့အတူတူငါထားတာနှစ်ယောက်စလုံးနဲ့ဆိုင်တယ်
နှစ်ယောက်စလုံးနေခွင့်ရှိရယ်ဘသူကဘသူ့အိမ်မှာနေခွင့်မရှိဘူးလို့ပြောပိုင်ခွင့်မရှိဘူးအေးငါမနေနိုင်ဘူးဆိုရင်တော့ငါကစင်းသွားရုံပဲမင်းမနေနိုင်ဘူးထင်လဲမင်းစင်းသွားလေဒါပဲရှိရယ်ငါတော့ဒီမှာပဲနေမယ်ငါမှနောက်ထပ်အခန်းထပ်ငါးစရာပတ်စံလည်းမရှိဘူးဒါစကားအကုန်ပဲသူရီကကတ်သက်ပြောနေတဲ့မင်းဗလာကိုစိုက်ကြည့်ပြီးတော့အန်ကိုတင်းတင်းချိန်ထားမိတယ်တကယ်တော့ကိုဒီလည်းသူ့လိုပဲဖွင့်မပြောချင်လို့တော့မပြောတာပဲရှိတယ်။လက်ထဲမှာရှိစုမဲစုပတ်စံလေးကိုတပြားတစ်ချက်မှထပ်ပြီးတော့အပွန်ပဲ့မခံနိုင်တော့ပါ။သူရီရဲ့ရှေးရေးကန်ကြမှာဆိုရင်တော့စီသူဆိုတဲ့အယုံမှတယောက်ကြောင့်ဖြက်စည်းနောက်ဆက်ခြင်းကိုခံလိုက်ရတယ်။ကိုဘဝကိုဘယ်လိုဆက်ဖြစ်လာမလဲဆိုတာတောင်မသိတော့ပါ။ဒီတော့ဒီပတ်စံဟာစာဝတ်နေရေးအတွက်အင်မတန်အရေးကြီးတဲ့အခြေအနေမှာရှိတယ်။နောက်ထပ်အခန်းထပ်ရှာပြီးတော့စပော့တင်အခန်း၅ရာမျိုးတွေသူရီထပ်မလုပ်နိုင်တော့ပါ။ဒီထက်အဆအဆရရအဆင်ပြေတဲ့အခန်းမျိုးလည်းရှာမယ်မထင်တော့ပါ။ဒီထက်လည်းပင်ပန်းစိတ်ရှုပ်တာတွေကိုမခံနိုင်တော့ပါ။နင်ယောက်ျားဖြစ်ပြီးတော့တတ်တတ်ကပ်ပြောနေရ။ရရလေပြီးရပဲ။နင်စကားနဲ့နင်တော့ဒီခန်းမှာမနေနိုင်တဲ့လူကစင်ကြီးဟုတ်တယ်မလား။သူကသူရီရဲ့စကားကိုအရေးမဆိုင်ဟန်နဲ့ပကုံးတစ်ချက်တွန့်ပြရင်ပြီးတော့သူရီကထိုင်နေရကနေထားရလိုက်ပြီးတော့ဟေးနင့်ဟာနင့်ကျင်းနှက်ချင်းချင်းနဲ့မကျင်းနှက်ချင်းလဲနေငါကတော့အဲ့ဒီခန်းကိုယူတယ်အဲ့ဒါငါအခန်းပဲဖြစ်တယ်ဖြစ်ရမှာပေါ့ဒါငါပတ်စံနေနဲ့ငါထားတဲ့အခန်းပဲလေနင်သာအရှက်မရှိကတ်တက်ပြီးတော့နေနေရဟေးဒီမှာသူရီချမ်းစိတ်မင်းစကားပြောတာစင်စင်တော့ငါဒီချက်ပို့ပြီးတော့တီးမခံနိုင်တော့အောင်မတီးမခံနိုင်တော့နင်ကဘာလုပ်ချင်လဲသူရီကခါထောက်ပြီးတော့ရန်တွေးတယ်လို့အပြောကိုသူကစိတ်ကုန်ဟန်နဲ့ခြေကနေဆုပ်သက်ပြီးတော့ထိုင်ရာကနေထားထွက်သွားတယ်ပြီးတော့တော့ဖွင့်ပြီးတော့အောက်ထပ်ကိုဆင်းသွားတယ်သူမရှိတော့မှပဲသူရီကစိတ်တန်းကြတယောက်တည်းအားရပါရအာကောင်ချစ်အော်ဟစ်ပြစ်ပြီးတော့ယင်းရ strategy ကိုဖြည်းဖြည်းပြရတယ်ဖြစ်နိုင်ရင်တော့သူရီတကယ်ကိုဘာမှမသိတော့တာအောင်ယူသွားချင်တာဖြစ်ပါတယ်အခြေအနေတွေကသူရီတွတ်ဆထားခဲ့တယ်လို့ပဲမမာခဲ့ပါသူရီရဲ့မိဘတွေကသူရီကိုမိဘတွေရဲ့ပြောဆိုဆုံးမမှုကိုမနာခံမဲနဲ့မိမိသဘောအတိုင်းအိမ်ဘဝဆင်းသွားသူအဖြစ်စုံစမ်းမေးမြန်းခြင်းတီးခံပါရနဲ့အမွေပြက်ကြော်ညာထည့်ခဲ့တယ်။ပြောလင့်ထားပြီးသားဖြစ်တယ်လို့တိတ်ပြီးတော့မတုံ့လောက်တော့ပေမဲ့တကယ်တမ်းရင်ဆိုင်ခဲ့ရတဲ့အခါမှာကျတော့ခြေကွဲဝန်းနေခဲ့ရတယ်။အနားမှာအားကိုးရမဲ့သူရှိရဆိုရင်တောင်ကိုမိဘကိုကိုသားသမီးအဖြစ်ကနေဆွလွင့်ရင်ဘယ်သူမှစိတ်ထိခိုက်ခံစားရသည်ဖြစ်လေရော။သူရီလိုဘဝတစ်ခုလုံးနဲ့အချီကြီးလညာခံလိုက်ရတဲ့သူအတွက်ကတော့ပြောပွဲရမရှိတော့ပါ။ပင်ကိုစိတ်တက်ကြံ့ခိုင်ခြင်းမရှိတဲ့ခက်ပြော့ပြော့မိန်းကလေးသာဆိုရင်တော့ပုံတောင်လဲသွားနိုင်ပါရဲ့။သူရီလိုပဲဟိုတယောက်လည်းတားအဖြစ်ကနေပြီးတော့ဆွန့်လွတ်ကြအောင်အမွေပြတ်ကြောင်ကြပါရဲ့။ပြီးတော့ထင်စရာရှိသူတွေဖို့သူနဲ့သူရီကိုပို့ပြီးတော့ထင်ကြတော့မယ်။သူရီကကြုံဆုံလာတဲ့အဖြစ်ပြက်တွေကိုစိတ်ကုံလုံးအားကြီးတာကြောင့်ဘသူကမိမိဘာမှဖြေရှင်းမနေတော့ပါဖုံးစီသူနဲ့စန်နီတက်ဦးဆိုတဲ့အယုဓမာလင်မယားနှစ်ယောက်ကိုသာတွေးအောင်ရှာပြီးတော့တက်ချက်နေတော့တာဖြစ်တယ်။နောက်ဆုံးပဲပက်ဆက်နေကိုလိန်သွားတာကိုသူရီအဲ့ဒီလောက်မခံစားရပါမိဘအမွေပြက်တာလဲထားရတော့ဒီနှစ်ချက်နဲ့တည်းမလုံလောက်သေးပဲနဲ့နေရင်းထိုင်ရင်ယောက်ျားတစ်ယောက်ရအောင်တိုင်းသိပြီးသိလှုပ်သွားပြီးတော့အဲ့ဒီယောက်ျားနဲ့တိမ်နဲ့အတူတူနေပြအောင်အထိလှုပ်သွားတာကတော့အတော့ကိုပဲဆိုးရွားပြင်းထန်လာတယ်တွေးတိုင်းလဲနာကျင်ရပါတယ်အခုချိန်မှာသူရီကိုအချစ်ဆိုတာဘာလဲလို့လာမမေးပါနဲ့အချစ်ဆိုတာအင်မတန်ရက်ဆက်ရုံမာတဲ့အရာလို့သာဖြေလိမ့်မယ်အန်တော့အန်ဝန်စရာကောင်းပါတယ်အခုချိန်မှာဖုံးစီသူနဲ့ပတ်သက်ပြီးတော့သူရီရှင်ထဲမှာဘာမှရှိမနေတော့ပါဆိုးွားတဲ့ဘဝလောကဒဏ်ကိုအချစ်ကြောင့်ပြောင်းလဲရင်ဆိုင်လိုက်ရချိန်မှာအချစ်ကဘဝတွေကနေလိုက်ရှာပြီးတော့မရတော့အောင်ဖြစ်သွားတယ်သို့သောအဲ့ဒီနောက်ကိုတော့တကွေးကွေးမှာတွေ့အောင်ရှာပြီးတော့လက်စားချေချင်ပါသေးတယ်အခုလောလောဆယ်မှာတော့သူရီကလက်ရှိဘဝရည်တည်ရေးကိုပဲစူးစမ်းအာရုံပြုနေရတယ်။လက်ထဲမှာဖုန်းတစ်လုံးရှိနေပေမယ့်တနေကုန်နေလို့တိတ်ခါတော့မဆက်ဖြစ်တော့ပါ။အရင်တော့ကဝင်လာမဆဲတဲတဲဖုန်းမြည်တန်နေရလေ။အခုတော့အံ့ဩစရာကောင်းလောက်အောင်ကိုတိတ်ဆိတ်နေကြတယ်။လူဘဝစစ်စစ်ရဲ့အရာတာကိုစတင်ရင်ဆိုင်နေရပြီဖြစ်တယ်။လူတယောက်ရဲ့ဘဝမှာအခြေခံအကြဆုံးပြဿနာဖြစ်တဲ့စားဝတ်နေရေးပြဿနာမှာလောလောဆယ်အစားပြဿနာကိုစတင်ပြီးတော့ရင်ဆိုင်ရပြီဖြစ်တယ်။အဝတ်နဲ့နေရေးထိုင်ရေးကတော့လောလောဆယ်ခေါင်းမချရသေးပေမဲ့အစားပြဿနာအတွက်ကတော့စတင်ပြီးတော့ခေါင်းချောင်းရပြီဖြစ်တယ်။တသက်လုံးချိန်မွေးမိမလောင်လက်မွေးမိမလောင်နေလာခဲ့ရတဲ့သူရိအတွက်ထမင်းဆိုတာ rice cooker ရဲ့ရတာလို့တောင်မှသတ်မှတ်ထားတာမဟုတ်ဘဲနဲ့ပကံပြားရဲ့အစင်သစ်ခူးထားတဲ့အရာလို့သာမြင်ခဲ့သမျှလက်တွေ့ဘဝမှာကျတော့ဂျွန်းပြန်ရတော့တာဖြစ်တယ်။သူရီတို့အိမ်မှာအမေလို့သူကအင်ရှင်မသက်သက်ဖြစ်ပြီးတော့အစားကောင်းမလာတဲ့လင်ယောက်ျားနဲ့သမီးဖြစ်သူအတွက်နေ့စဉ်နေ့တိုင်း special အစားအသောက်ကိုကြည့်ပဲရာသီအလိုက်စီစဉ်လိုက်တာကြောင့်အကောင်းစားပါဇက်ပိုင်ရှင်ဖြစ်တဲ့သူရီကအခုလိုအချိန်ဒီမှာတော်တော်လေးကိုဒုက္ခရောက်ရရတယ်။အိမ်မှာလိုဟီးထားနေတဲ့ထမင်းဝိုင်းလေးကိုကြုံရဖို့မဆိုထားနဲ့တနေ့တနေ့သုံးနှက်စာနှက်မှန်ဖို့ကိုပင်ငါးလာကိုတက်လိုက်စင်လိုက်နဲ့ဒုက္ခခံရရတယ်။
တပတ်လုံးနေရင်တော့သူရီဒုက္ခမခံနိုင်တော့ပါ။အဲဒီအတွက်ရင်းနှီးကြိုတဲ့ဓာတ်ပူလျှင်စစ်ပလက်ပေါက်ကိုပကံများဇလုံးစွန်းခွက်စရာတွေဝယ်ရတယ်။ရိတ်ခါချောက်တွေအဖြစ်ကော်ဖီမဲခေါဆွဲချောက်ထုတ်စသဖြင့်အဲဒါတွေပါဝယ်ရတယ်။သူရီလိုပဲဟိုတယောက်ကလည်းအားကြမခံဝယ်တယ်။သို့တော့သူဝယ်တာကသူရီချက်တောင်ပိုများသေးတယ်။သူ့လက်ထဲမှာပတ်စံဘလောက်ရှိတယ်လဲတော့မပြောတတ်ပါ။သူကရေခဲတက်တာ1ဒေါ်လာတစ်လုံးနဲ့ဝယ်လာတယ်။ gas မီးဖို့တစ်လုံးနဲ့အတူကြော်လော်ချက်ပြုတ်ဖို့အိုးခွက်ပကံရောက်ရတရားအစအဆုံးပင်ဝင်လာတာဖြစ်ပါတယ်။တဘုံတပင်ကြီးဝယ်ချလာပြီးတော့မိဖို့ကန်ထဲမှာလေးလေးတချွန်ချွန်နဲ့သူ့ပစ္စည်းတွေကိုနေရာချနေတယ်။ရေခဲတက်တာတွေကိုကြက်ဥအသားဘူး၊ဟင်းဒီဟင်းရွက်အေးပလင်စတာတွေကိုထည့်သွင်းနေတာကိုတွေ့ရတဲ့အခါမှာတော့သူရီကတစိတစောင်းအကဲခတ်မိတယ်။သူ့ပစ္စည်းတွေနဲ့ရှင်ရင်တော့ဇပွဲကုန်တစ်ခုပေါ်မှာတင်ထားတဲ့သူရီရဲ့ပစ္စည်းအပုံလေးကမျက်နှာငယ်နေရှာတယ်။ဒါတောင်တကယ်လိုအပ်တာတွေကိုပဲစီစစ်ပြီးတော့ဝယ်လာခဲ့တာဖြစ်တယ်။ထမင်းဟင်းချက်စားဖို့ပစ္စည်းတွေမပါဝင်တာတောင်ကုန်ကျစရိတ်က9000ကျော်နေတယ်။အရင်တော့ကဖနက်တရံကိုခြိုက်ပြီးဆိုရင်လေတင်းချီပစီဝယ်ပြစ်ခဲ့တဲ့သူတွေကအိတ်ထဲက9000ကျော်လေးထွက်သွားတာကိုနှံ့မျောနေတယ်။ဟိုတယောက်ကတော့ပတ်စံတွေဘလောက်ပေါနေလဲတော့မသိပါ။အိမ်ရှိမှတယောက်အိတ်စပရင်မွေရာတစ်ခုလေးချခင်းထားသေးတယ်။ဘေးမှာတခြင်းဖွင့်ပြီးတော့ laptop တစ်လုံးအဲ့ဒါကအိမ်ကယူလာတာဖြစ်နိုင်ပါတယ်။အဲ့ဒါကိုမြင်တော့သူတွေကကို laptop ကိုမယူလာခဲ့မိတာနောက်တားရသွားတယ်။အခုတော့တနေ့တနေ့ပြင်လိုက်တာကအရေးပြောမတက်စိတ်ထဲချနေရတယ်။အပြင်ဘက်လည်းထွက်ချန်စိတ်မရှိထွက်စရာလည်းကားမရှိတာကြောင့်ချိန်ရင်ရှောက်အောင်မပြောနဲ့တက္ကစီစီးရမှတောင်တင်ငယ်တယ်လို့ဖြစ်နေတာကြောင့်ဘယ်ဟုံမှလည်းမသွားဖြစ်တော့ပါ။ဒါကြောင့်ဟန်ကိုဖို့လုပ်ပြီးတော့ဂျာနယ်တစ်စောင်ဖတ်နေတဲ့သူရိအနာကိုမင်းပလာကရောက်လာပြီးတော့ဟေးဘာလဲမင်းကငါပြောစရာရှိရယ်ပြောပါလားသူကသူရိမျက်နှာကိုအကဲခတ်တယ်လို့တစ်ချက်ကြည့်ပြီးတော့ငါဒီအခန်းကိုအဲကွန်းတက်မလို့သူအပြောကြောင်သူရိစိတ်ထဲမှာလှိုက်ခနေဖြစ်သွားတယ်။ဝမ်းသာစိတ်ကလည်းလှစ်ခနေပေါ်လာတယ်။တတလုံးကအေးအေးဆေးဆေးနေလာခဲ့ရကဘဝကနာမည်နဲ့လိုက်အောင်ချမ်းဆိုင်ခဲ့ရတဲ့သူရိချမ်းဆိုင်ကဒီအခန်းထဲမှာပူလောင်အိုက်ဆက်တဲ့တန်ကိုတကယ်ပဲမခံနိုင်ပါ။အခုချိန်ဟာပူလောင်လာတဲ့အနွေရာသီကြီးမှုသူရိအတွက်အဲကွန်းမရှိတာကလည်းတကယ်ကိုကြီးစွာသောဒုက္ခပဲဖြစ်တယ်။ဒီအခန်းမှာအဲကွန်းတက်ဖို့လည်းသူရိမတက်နိုင်ပါ။အဲဒီတော့သူအဲ့လိုပြောလာတဲ့အခါမှာသူရိတကယ်ပဲဝမ်းသာသွားရတယ်။တော်တော့ဝမ်းသာစိတ်က10မိနစ်တောင်မခံပါသူကဆက်ပြောပါတယ်မင်းရောရှယ်ကြလားဘာရှယ်ရမှာလဲဟာရှယ်ကြလားဆိုတာရှယ်ရတဝက်ပါကြလားလို့မေးတာဟမ်နေ့ကနေအဲကွန်းတက်တာကဘာကိစ္စရှယ်ရတဝက်ပါမှာလဲအဓိပ္ပာယ်မရှိတာဟောဘာလို့အဓိပ္ပာယ်မရှိရမှာလဲဒီအခန်းမှာတက်ရင်နေရောမအေးဘူးလားနေလဲအေးတဲ့အရာတောင်ခံစားရမှာပဲလေအဲ့ဒါကြောင့်နေမှာတဝက်ဆိုက်ဖို့လိုတယ်အောင်မှာမဆိုင်နိုင်ပါဘူးနေတက်ချင်လို့တက်တာငါနဲ့ဘာမှမဆိုင်ဘူးဟာနေရောအဲကွန်းတက်မှာမကြိုက်လို့လားပြောကြိုက်ကြိုက်မကြိုက်ကြိုက်ပတ်စံကတော့တဝက်မဆိုင်နိုင်ဘူးနေ့ကနေတက်ချင်တယ်မတက်ချင်ဘူးလေသူကသူရိကိုမဲ့ပြုံပြုံပြီးတော့ခါထောက်ပြီးစိုက်ကြည့်တယ်မင်းမှပတ်စံမရှိလို့မလားအဲ့ဒီအပြောကြောင့်သူရိရင်ထဲမှာဖြင်းကနေဖြစ်သွားတယ်အရှိုက်ကိုထိမှန်ခံလိုက်ရသူမို့ရုတ်တရက်ဘာမှပြန်မပြောနိုင်ပါဟုတ်နေတာကြောင့်ရုတ်တရက်ဘာပြန်ပြောရမှန်းမသိပါပြီးတော့မှကမန်ကတန်အထစ်ထစ်ငုံငုံနဲ့ဘာကိစ္စငါပတ်စံမရှိရမှာလဲသူကပြေးကုတ်ချင်စရာကောင်းလောက်အောင်ခနှုတ်ခနဲ့ပြုံးပြီးတော့မရှိရင်လည်းပုံမှန်လည်းပြောပေါ့ကွာဒါဆိုလဲငါစွတ်မတောင်းပါဘူးကျမမှအဲ့လောက်မတက်နိုင်လို့ဆိုလို့ရှင်လဲငါမင်းကိုအသာတကြီးပဲအေးတက်လေးဒါနာပြုမှာပါဒါပေမဲ့ပုံမှန်လည်းလေတော့မရှိုးစတန်းလိုတာပေါ့ကွာဟုတ်လားတိတ်လိုက်ပါလားဘာကိစ္စငါရှင်းလင်းပြနေမှာလဲနင်းတဲ့ကိုမပတ်သက်ချင်လို့နားလေလားဒီမှာသူရီချမ်းစိတ်ဒီစရာမာနကြီးနေရတော့မယ့်အချိန်မဟုတ်ဘူးကွာလူဆိုတာရောမရောက်ရင်ရောမလို့ကြင်ရမှာပဲအရင်ကရွှေထီးဆောင်ခဲ့တဲ့ခစ်ကိုတန်းတမနေတော့နဲ့ရေးလိုက်ငားလိုက်နေတဲ့ဘူကလောကကြီးမှာအရေးကြီးဆုံးပဲရှာရှည်မနေပါနဲ့နင်ကဘာမှဆရာလို့ဆရာမလို့ငားအမှန်တွေကိုပြောလို့မင်းစိတ်တူနေရမလားမင်းလိုမင်းကလေးမျိုးလားကောင်းကောင်းမနေချင်မရှိမှာတကယ်တမ်းမင်းမသာပတ်စံရှင်တဝက်ပေးဆိုတာနဲ့ပက်ကနေပစ်ပေးလိုက်မယ်မင်းမမျိုးဟာကွာဟုတ်တယ်မလားဒီလောက်တောင်ပြောခက်မနေပါဘူးအေကန်ကဖုံးစီသူဆိုတဲ့ကောင်းစီမှာတိတ်နေရလုံးပါသွားပြီးတော့မင်းစီမှာနည်းနည်းပပလောက်ပဲကျန်ရစ်ခဲ့မယ်နဲ့တူတယ်။ဒါဆိုမင်းထက်ဆိုင်ကတော်သေးတယ်ပြောရမှာပေါ့။သူရီကအန်ဝန်တင်းတင်းကျိတ်ပြီးတော့နင့်ပစက်ကိုပိတ်ထားစမ်း။အေးနင်ကတော့နင့်ဟာမကိုချူတပြားမှမပေးလိုက်ဘူးမလား။ငါပစက်နေနဲ့နင့်ဟာမမျိုးစုတ်သုံးဆွဲနေမှာလေ။ဘာဖြစ်လို့မပေးလိုက်ရမှာလဲ။ပေးလိုက်တာပေါ့။အေးပေါ့မင်းလောက်တော့ပဲများမလဲ။မင်းကတော့ရှိသမျှပုံအောပြီးတော့ပေးလိုက်ရလို့အခုပြားချောက်ခံနေရပြီမလား။အေးပါထားလိုက်ပါတော့မင်းစိတ်မပါတဲ့ကိစ္စကိုစွတ်မပြောဒါကတော့ငါတက်ချင်လို့တက်တာဆိုတော့ငါပဲအကုန်ခံရုံပေါ့ငါတော့ဒီအခန်းမှာရေရှည်နေသွားဖို့စိတ်ကူးတယ်ဆိုတော့တက်မှာပဲသူပြောတဲ့ပုံစံကသူရိကပဲရေရှည်မနေနိုင်တော့ပဲနဲ့နောက်တရစ်စာကိုထပ်မသွင်းနိုင်တော့တာကြောင့်ဆင်းပေးရမယ့်ပုံဖြစ်နေတယ်
သူတွေကအစော်ကားကြီးစော်ကားတွေရဲ့ချက်ပင်ကောင်ကိုကြည့်ပြီးတော့စိတ်ရှိလက်ရှိလုပ်ပြချင်စိတ်တွေကိုထိန်းချုပ်ထားရတယ်။သူကရိုက်ပောက်ပုံစံနဲ့မီးစီကိုပါဟန်ပါပါပုံရင်ရနေ။ဒါနဲ့နေယောမင်းကိုအရေးကြီးတာတစ်ခုပြောချင်ရှိရဲ့။ဒီအခန်းမှာမင်းရောငါရောနှစ်ယောက်စလုံးနေတာဆိုတော့ဒီအခန်းရဲ့တန့်ရှင်ရာနှစ်ယောက်စလုံးမှာတာဝန်ရှိရဲ့။အဲ့တော့တယောက်တစ်ရက်စီတစ်လဲစီတာဝန်ယူရမယ်။ဘာဆိုင်လို့တစ်လဲစီတာဝန်ယူရမှာလဲ။နေရရှိမှနေရနေနေတဲ့နေရာကိုနင်းတာဝန်ယူလေ။နေနေရာအထိပါငါကြမ်းတိုက်တပြက်စီလဲပေးရမှာလားဒါဆိုနေရနောက်ထဲကိုတောင်းဝင်ယူမယ်ပေါ့နောက်ထဲကလည်းနေမဲအများဆုံးသုံးပြီးတော့ချက်ပြုတ်နေရပဲလေမိဖို့တဲကိုနစ်ပါတာလဲကျင်ပေါ့ငါဘာသုံးတာမှတ်လို့သူရီချမ်းစိတ်မင်းဟာလေတော်တော်အပြင်းကြီးရဲ့မိန်းကလေးပါလားမင်းလောက်အပြင်းကြီးရဲ့မိန်းကလေးမျိုးငါတစ်ခါမှမတွေ့ဘူးအဲ့ဒါကြောင့်လဲမင်းကိုဟိုကမယူရနိုင်မှာပေါ့အဲ့ဒီစကားကသူရီကိုအနာပေါ်ဒုကျသွားသလိုနားသွားစေပြီးတော့ထိုင်ရန်ကဝန်းကနေထိုင်ရမိတယ်တိတ်လိုက်ပါလားနေပါစက်ကိုပိတ်ထားစမ်းမင်းဗလားဘာမှလာပြီးတော့ရှာရှင်းမနေနဲ့နေရောနေဟာမှယူလို့လားအဲ့ဒီရုပ်တမာတွေအကြောင်းစကားတွေကိုလာထည့်မပြောနဲ့အတန်တော့မကြားချင်ဘူးနားလေလားဟေးနေရောပေါ်တန်းတန်းလူမို့နေဟာမကိုစိတ်နာကြမှာနားမယ်လေငါကတော့ဟိုးကလီစာတွေကအထီကိုနားတယ်ဟဲ့မှတ်ထားငါ့ကိုနေနဲ့ပါပေးစားခဲ့တဲ့အထီရုပ်မှသွားကြတဲ့အဲ့ဒီလင်မယောင်မတက်ရမချင်မကြည်နဲ့ဘူးနေရောငါနဲ့ရတယ်လို့ကြောင်ညာခင်ရတာဘာအေးလေငါကတော့တသက်လုံးဒီမဲဆက်ကြီးနဲ့သွားပြီးဟဲ့သိရလားဘသူ့ကိုဘလို့သွားပြီးတော့ဖြည့်ရှင်းပြရမှာလဲနေပါစက်ကနောက်တစ်ခါအဲ့ဒီအယုဒ္ဓမာရင်းကြောင့်လုံးဝလာမပြောနဲ့သူရီကပြောရင်တလန်းကနေဝန်းနေလုံးအားကြီးတာကြောင့်မျက်ရည်တွေပါစီးချလာပြီးတော့အန်ကိုတင်းတင်းကြိတ်ပြီးခြာကနေထထွက်လာခဲ့တယ်ဟိုတယောက်ကတော့သူရီကိုမျက်လုံးအပြူသားနဲ့ငေးချောင်ကြည့်ပြီးတော့ကြံခဲ့တယ်အခန်းထဲအယောက်မှာတော့အိယာဘော်ကိုပြက်လဲချပြီးတော့ခေါင်းပေါ်မှာမျက်နှာအပ်ပြီးတော့ရှိုက်ကြီးတငယ်ငိုကြွေးမိတယ်သူရီဘာကြောင့်များတလောက်အထိကိုခံဆိုးသွားရတာလဲလေဒီချိန်မှာသူရိနာမှာဘသူမှမရှိပါဘူးမိဘအိမ်မှာနေခဲ့ရတဲ့ဘဝနဲ့တခြားစီဖြစ်ပြီးတော့စိတ်တကြရတဲ့ဝေဒနာကိုပါတွဲဖက်ပြီးတော့ခံစားရတဲ့အခါမှာတော့ယူသွားမလောက်အောင်ပင်ထင်ရပါတယ်သူရိကလူတစ်ယောက်ကိုအလွယ်တကူယုံတတ်တဲ့မိန်းကလေးတစ်ယောက်မဟုတ်ခဲ့ပါစီသူ့ကိုဆိုရင်လည်းကို့အပေါ်မှာတီးခတ်နိုင်တဲ့ခွင့်လွတ်တတ်တဲ့စိတ်ထားလို့ရှိရာကြောင့်ပို့ပြီးတော့တန်ရောစင်တို့ယုံကြည်သွားရခြင်းဖြစ်တယ်လူတစ်ယောက်ကိုယုံကြည်တဲ့ဆိုရမှာလည်းဘသူမှတော့ဘလိုင်းယုံမှာမဟုတ်ပါယုံလို့ဆရာအကြောင်းတွေရှိလို့သာယုံကြတာဖြစ်ပါတယ်အဲ့ဒီယုံကြည်ခြင်းကလူတစ်ယောက်ရဲ့ဘဝကိုဒီလောက်အထီအောင်ပဲအသေးသက်နိုင်သလားတော့မပြောတတ်ပါလုံးလုံးစေမှာတော့အဲ့ဒီတစ်ယောက်ကိုလက်တော့မပြတ်နိုင်သေးခင်ကိုကိုကိုကောင်းကောင်းရည်တည်ဖို့တောင်မနေစူးစမ်းရအောင်ပါဖြစ်တယ်ဘဝဆိုတဲ့စာလုံးလေးနှလုံးကိုတကယ်ကိုတစ်ယောက်တည်းစတင်ပြီးတော့ရင်ဆိုင်နေရတာဖြစ်ကြောင်းကိုကိုကိုတော့ရည်တည်တည်သဘောပေါက်လိုက်ရတယ်သူရိကအာတင်ထားဆိုတဲ့စကားလုံးလေးကိုကိုကိုတိုင်းတောင်ပြန်မပြောနိုင်တော့ပါသူမျက်လုံးဖွင့်ပြီးတော့ဖြက်ခနဲနိုးထလာတဲ့အချိန်ကမနက်9နာရီခန့်ဖြစ်တယ်။သူဟာအိမ်ရာထဲမှာဟိုဟိုဒီဒီတစ်ချက်နှစ်ချက်လောက်လူလိမ့်လိုက်ရင်းနေရနေ။အပြင်းမကြီးပဲနဲ့အိမ်ရာထားဖို့စူးစမ်းလိုက်တယ်။အိမ်ရာခင်းနေခေါင်းအုံးတွေကိုတတ်တရရစီရီထထားပြီးရဲ့နောက်သူကတကူရီတန်ရှင်းလုံလိုက်တယ်။အဲဒီနောက်မျက်နှာတုပ်ဘဝကိုလဲပင်းမှဖက်ပြီးတော့အိမ်ရှိအိုရနာစီကိုလှမ်းထွက်ခဲ့တယ်။မနက်ခင်းစောစောမို့အေးတက်လေးကရှိနေပြီးတော့ရာသီဥတုကတင့်တော်ကောင်းမွန်နေရီသူဟာမနက်စောစောထလေတိုင်းမှာဝရဏာလေးကနေပြီးတော့အောက်ဖက်ကဖြတ်သွားဖြတ်လာလူတွေကိုကြည့်ရတာဝါသနာပါတယ်သူအိမ်မှာနေတော့ကဒီလိုမြင်ခွင့်မျိုးမမြင်ဘူးတာကြောင့်မနက်အိယာအနိုးတိုင်းဝရဏာထွက်ပြီးတော့ကြည့်ရတာကိုသူကအလွန်ကိုသဘောချနေပါတယ်ဟိုတယောက်ကတော့အခုထိနိုးသေးပုံမပေါ်ပါသူကသူရီချန်းစင်းရဲ့အကြောင်းကိုတွေးမိသွားတဲ့အခါမှာတော့ညာကိစ္စအတွက်နည်းနည်းတော့စိတ်မကောင်းဖြစ်သွားတယ်ဟုတ်တော့လဲဟုတ်ပါတယ်ယောက်ျားလေးဖြစ်တဲ့သူတောင်မှကိုယ့်ကိုဗတ်တီးရိုက်သွားတာခံရတဲ့အတွက်မိဘရဲ့အမွေပြက်ဆွန့်လွတ်မှုကိုခံရခြင်းအဲဒီနောက်ဘာမဆိုင်ညာမဆိုင်လက်ထပ်ပြီးစီကြောင့်သတင်းစာတွေထည့်ပြီးတော့ကြောင်ညာခံရခြင်းတို့အတွက်ကြီးစွာသောစိတ်နှောင့်ယှက်ဖြစ်မှုတွေဒေါသတရားတွေနာကြီးမှုတွေနဲ့ရင်ဆိုင်ခဲ့ရသေးတယ်သို့တော့သူကလက်ထဲမှာပတ်စံတော်တော်များများကျင့်ရစ်ခဲ့ပြီးတော့ယောက်ျားလေးလည်းဖြစ်တာကြောင့်သူမလောက်တော့ချုံချုံကြမသွားပါပြီးတော့သူကငကိုကလေးကပျော်ပျော်နေတတ်တဲ့တက်ခံလေးရှိသလိုရောက်တဲ့နေရာနဲ့လမ်းရောညှိချွေတဲ့စိတ်မျိုးလည်းမွေးတတ်သေးတယ်လက်ရှိအခြေအနေပေါ်မှာစိတ်ညစ်စိတ်ဆင်းရဲနေလို့လည်းဘာမှထူးမှမဟုတ်ဘူးဆိုတာကိုနားလဲတယ်အိမ်မှာသူ့အမေဖွင့်ထားတဲ့တရားခွေတွေကိုတမင်နာမထောင်ပေမဲ့ကြားကြားနေရတာမို့တရားရရလို့အကြောင်းရှိလို့ဖြစ်လာတာဆိုတာကိုအေးအေးလူလူလက်ခံလိုက်တယ်စေတနာအတိုင်းသူတို့အကျိုးပေးနဲ့သူတို့သွားကြလိမ့်မယ်လို့သဘောထားလိုက်နိုင်တယ်ကိုစိတ်တကြစိတ်ဆင်းရဲပြီးတော့ဒေါသစိတ်တွေကကိုယ်နဲ့ဆက်ရင်ကိုယ်ပဲတသက်ချင်းစိတ်ပေါက်သွားမယ်ဟိုနှစ်ယောက်ကတော့သူတို့ပတ်စံနေနဲ့မိုးမမြင်လေးမမြင်ပြောနေမှာဖြစ်တာကြောင့်နှစ်ခါလဲအရှုံးမခံတော့ပါသူ့အမားတွေကတင်ငန်းစာကောင်းကောင်းယူပြီးတော့စူးစမ်းရည်တည်သွားဖို့ပဲစိတ်ကူးတော့တယ်
သူ့လက်ထဲမှာပတ်စံတွေရှိနေသေးပေမဲ့အဲ့ဒီအတိုင်းထိုင်စားနေလို့ကတော့ကုန်သွားမှာသူသိတယ်။အိမ်ကန်းငှားစရိတ်မီတာစရိတ်စသဖြင့်စားစရိတ်တောက်စရိတ်ကုန်ကြမ်းစရိတ်တွေအားလည်းရှိသေးတာကြောင့်သူကအလုပ်တစ်ခုလုပ်ဖို့စဉ်းစားရတယ်။ဒီတိုက်ခန်းကိုတော့ဟိုအမလေးမရှိတော့တော့လေသူကဆက်ငါဖို့စိတ်ကူးထားတယ်။ဒီတဲ့နေတဲ့နေရာမှာတော့သူမနေနိုင်ပါမနေလည်းမနေလို့ပါ။ဒါကြောင့်သူ့လက်ထဲမှာကျန်တဲ့ပတ်စံကိုတော့အရင်လိုထင်ရရှောက်မဖြုံးတော့ဘဲနဲ့ကြစ်ကြစ်လက်လက်စူဆောင်းထားဖို့စိတ်ကူးထားတယ်။သူဟာဝရန်တာမှာအထွေးပွားနေမိပြီးတော့မှနောက်ထဲမှာရှိတဲ့မိဖို့ခန်းထဲကိုဝင်လာခဲ့တယ်။တနေ့တာအတွက်ချက်ပြုတ်ရအောင်မေ။အရင်တော့ကတော့အောက်ကဆိုင်တွေမှာဆင်းဝယ်ပြီးတော့စားတတ်ပေမဲ့ကြာတော့ရိုးလာပြီးတော့မစားကြတော့ပါ။ပြီးတော့အစားလေးတစ်လုံးစားရဖို့အရေးကိုတက်လိုက်ဆင်းလိုက်လမ်းလျှောက်လိုက်နဲ့ဒုက္ခလည်းမခံလို့တော့ချီ။ဒါကြောင့်မို့ရေခဲသက်တာတစ်လုံးဝယ်ထားပြီးတော့တပတ်စာလောက်စုထည့်လာတတ်တယ်။ပြီးတော့သူကဟိုဆက်ဆက်ဒီဆက်ဆက်ဝါသနာပါသူမို့ကိုယ့်ဟာကိုချက်ပြုတ်စားတော့ဖို့လည်းစိတ်ဝင်စားတယ်။ကိုယ့်ဟာကိုချက်ပြုတ်စားတော့တာလေဝယ်စားတာထက်တော်တော်တန်ကြောင်သိလာရပြီဖြစ်တယ်။ Rice cooker နဲ့ထမင်းတစ်လုံးတည်းကြက်ဥလေးကြောလက်ဖက်လေးတုပ်ပြီးတော့ထမင်းပူပူလေးနဲ့စားလိုက်ရင်တော့ငတ်နေလို့လားမသိပါထမင်းနှစ်ဗက်ကန်လောက်ကိုအသာလေးဝင်သွားတတ်တယ်။အဲ့ဒါကစိတ်မပိုင်ရင်အဲ့ဒီတိုင်းစားတာဖြစ်ပြီးတော့စိတ်ပိုင်ရင်တော့ကြက်သားဟင်းဝက်သားဟင်းတွေကိုကိုယ့်ဟာကိုလက်ထဲဆန်းပြီးတော့ရှောက်ချက်ကြည့်တယ်။မဆိုးပါဘူး။စားအုပ်ကိုကင်ပြီးတော့ဂရုတစိုက်ချက်ပြုတ်တာဖြစ်တဲ့အတွက် good share မဖြစ်တော့စားလို့ရတဲ့အနေအထားမှာတော့ရှိပါသေးတယ်။သူ့မိသားမြင်ရင်တော့ယဉ်ထုမလားမပြောတတ်ပါမတန်နိုင်မှာဘဝရဲ့လျှို့ဝှက်ကံကြမှာဆိုတာလူတိုင်းယဉ်ဆိုင်ရမှာဖြစ်ပါတယ်ဒီနေ့တော့သူကဘာကြောင့်မှမသိဝတ်သားမြင့်ချင်ကိုအလွန်တရာတောင်းတနေတာကြောင့်အဲ့ဒါချက်ဖို့စိတ်ကူးရတယ်ဝတ်သားကိုမြင့်ချင်နဲ့ချက်ပြီးတော့ ready made ငချောင်းကြော်တစ်ထုံးနဲ့တွဲဖက်ပြီးတော့စားရလေထမင်းတော့တော်တော်မိန်သွားမှာဖြစ်တယ်သူကချက်ပြုတ်ဖို့ပြင်ဆင်နေခြင်းအတိဟိုကလေးမလေးကတော့အိယာမနိုးသေးပါညာပဲအိယာဝင်တာနောက်ချလို့လာတော့မပြောတတ်သို့တော့သူမြင်တာကတော့သူမကသူ့ထက်ဆိုင်ရင်ဘယ်တော့မှအိယာနိုးတက်လို့မရှိပါသူကအမိဖို့ထဲမှာချက်ပြုတ်ဖို့ပြင်ဆင်ရင်းနဲ့သူမပစ္စည်းတွေတင်ထားတဲ့စပွဲပေါ်အကြည့်ရောက်သွားတယ်သူမကကော်ဖီမင်းနဲ့ခေါင်းဆွဲထုတ်လောက်တာအားပြုစားတော့တက်ပြီးတော့ထမင်းဟင်းကိုတော့ကိုယ်တိုင်ချက်ပြုတ်မစားတတ်ပါဒါကလည်းမချက်တက်လို့မချက်တာပဲဖြစ်ဖို့များတယ်သူကမြင့်ချင်တဲ့ဝတ်သားအိုးကိုမိဖို့ပေါ်တင်ပြီးတော့မှပဲမနက်စာစတင်စားဖို့ပြင်ဆင်နေသူရဲ့ breakfast ကဝတ်ဥချောင်းနဲ့ကြော်ရဲထမင်းကြောင်နဲ့ coffee ပူပူဖြစ်တယ်သူစားတော့နေတော့မှပဲသူမကအိယာအနေနိုးထလာပြီးတော့မျက်နှာတစ်ပီးစပုံစံနဲ့မိဖို့ရဲဝင်လာတဲ့အခါမှာထမင်းစော်ကိုအားရပါးရစားနေတဲ့သူကသူမကိုမြင်တဲ့အခိုက်မှာအိုတိုအန်တန်ဖြစ်သွားတယ်။သူမကလည်းသူ့ကိုရှူတီတီတစ်ချက်ကြည့်ပြီးတော့ coffee တစ်ခွက်ကိုဖြောနေတယ်။ပြီးတော့ပေါင်ပေါက်တစ်ထုပ်ကိုယူပြီးတော့အင်းရှိကန်းကိုပြန်ထွက်သွားတယ်။သူရှိနေတာကြောင့်နောက်ထဲမှမစားပါ။သူဟာဒေအိုးထဲမှာနဲငယ်ကျန်နေတဲ့ထမင်းစော်ကိုသူမကိုကြွေးစင်စိတ်ပေါက်လာတယ်။တကယ်တော့ကိုဟါကိုတယောက်စာလောက်ချက်စားရတာကနည်းနည်းတော့ပုံနေတတ်တယ်။နှစ်ယောက်စားရင်လည်းစိုးတော့မစိုးပါ။သို့တော့ဒီအထည်ကြီးပြမလေးကညှိလို့ရမယ်မထင်ပါ။တကယ်တော့လူစိတ်ဆိုတာလဲစမ်းတော့စမ်းကြတယ်။သူနဲ့ကိုနဲ့မတည့်ဘူး၊မျက်နှာကြောမတည့်ဘူးဆိုပေမဲ့လေဒီအိမ်မှာသူမရှိနေရဆိုတဲ့အသည့်ကသူ့ကိုဘာအယောင်မှမပါတဲ့စိတ်နဲ့နှွေးရွှေးစီပါတယ်။ကိုလိုဘဝတူအချင်းချင်းအတူရှိနေပါလားဆိုတဲ့အသည့်ကအချီးကျန်မှုကိုပြေပြောင်းစေတယ်။ဒီတိုက်ခန်းလေးထဲမှာကိုတယောက်တည်းမဟုတ်ဘဲနဲ့နောက်တစ်ယောက်ပါရှိသေးတယ်ဆိုတဲ့အသည့်ကသူ့စိတ်ကိုတမျိုးတမျိုးပြေပြောင်းစေတယ်။သူမတော့မသိပါ။သူမကိုကြည့်ရတာအခုတလောပိန်အောင်ပိန်သွားတယ်လို့ထင်မိတယ်။ပြောတာပြောရတာသူမလည်းတော်တော်စိတ်ဆင်းရဲရှာမှာပဲသူမပြောသလိုအမင်းဆက်တစ်ဆက်ဆွန့်ထင်းသွားတာကတကယ်ပဲဖြစ်တော့တယ်သူတို့နှစ်ယောက်ကိုဘာမှမဆိုင်မဲနဲ့နှစ်ဦးသဘောတူလက်ထက်ချင်းကြင်ညာကြီးထည့်ပြလိုက်တာကတော့ဟိုနှစ်ယောက်တော်တော်လွန်နေလို့ထင်မိတယ်ဆက်မတွေ့ရပဲကောင်းမဲ့ထင်ပါတယ်သူကထမင်းစားလက်စားကိုလက်စားသက်ပြီးတော့နာယီကိုတစ်ချက်ကြည့်လိုက်တယ်ဒီနေ့နေ့လေခင်မှာသူအင်တာဗျူးတစ်ခုသွားစရာရှိတယ်ကွန်ပျူတာနဲ့ပတ်သက်တဲ့အလုပ်တစ်ခုမို့အရင်တော့ကွန်ပျူတာနဲ့ပတ်သက်ပြီးအပြင်းပြေလိုက်စားခဲ့တာအခုတော့သူ့ကိုထမင်းချွေးတော့မဲ့အလုပ်ဖြစ်နေတော့တရားကြဖို့ပင်ကောင်းပါတယ်ဒီနေ့တော့သူမကနေ့လေခင်ထမင်းမစားခင်အပြင်ကိုဥအောင်ထွက်သွားတဲ့အခါမှာဘယ်များထွက်သွားတာလဲလို့ဆက်ဆက်ဆူဆူလိုက်ပြီးတော့တွေးမိပါတယ်သူရီကရှေ့ရထမင်းပကံကိုတွန်းထုတ်လိုက်ရင်ရနေစပွဲတို့ကိုခေါ်ပြီးတော့ပတ်စံနှထောင်ထုတ်ရှင်းလိုက်ရတယ်။ထမင်းဆိုင်တွေကနေပြန်ထွက်လာရင်ရနေမျိုးရဲကိုသွားအမကိုခြေလန်းတွန့်နေတယ်။အခုဆိုရင်သူရီလက်ထဲမှာပတ်စံကသိမ့်မကြံတော့ပါ။အိမ်ထဲမှာပဲထိုင်စားပြီးတော့အညံစားဆိုရင်လည်းမစားတတ်မတော့တတ်တဲ့သူရီအတွက်စားစည်းကတော်တော်ထိလာတယ်။အလုပ်တစ်ခုတော့လုံးဝဖြစ်တော့မယ်ဆိုတဲ့အတွေ့ကလွန်ခဲ့တဲ့တလားလောက်ကလေးကအသီးစိတ်ထဲမှာဝင်ခဲ့ပေမဲ့တကယ်တကယ်တည်းမှာဘာလို့လို့လို့ရမှန်းမသိပါဘူး။အလုပ်ကောင်းကောင်းရဖို့အတွက်တန်းတန်းစလက်မက်ပေါင်းလိုအပ်လျာအရာတွေလဲသူရိမှာတခုမှမရှိပါရိုးရိုးပွဲလေးတခုနဲ့သူရိဘာကိုလောက်ရမလဲဆိုတာကိုဒီအချိန်ကြတော့မှာပဲအဖေပြောခဲ့တဲ့စကားတွေကိုရေရေရသဘောပေါက်တော့တာဖြစ်တယ်ကိုပိုင်ရေချင်းအစွမ်းစားမရှိဘဲနဲ့လောကမှာတင်းတင်းတည်းမရက်တည်နိုင်ဘူးဆိုတဲ့စကားကိုအခုမှပဲသူရိလက်ခံရတော့တယ်မ
မိဘအိမ်မနေတော့ကတော့ပေါ့ပေါ့နေပေါ့ပေါ့စားပြီးတော့ငွေဝရှိလို့သုံးခဲ့တဲ့သူတွေကအခုတော့လက်ထက်ရပတ်စံရွက်လေးတွေကိုထွက်သားလေးတိုင်းမှာငွေရတန်ဖိုးကိုတည်ပြီးတော့နှံ့မျောတက်တာဖြစ်နေကြရတယ်။အပြင်မှာအစားအသောက်ဝယ်စားရတာမတန်ဘူးဆိုတာသိပေမဲ့ကိုယ့်ဟာကိုဘယ်ကနေဘယ်လိုချက်စားရမှန်းလည်းမသိပါဘူး။အဲ့ဒီတစ်ခုကိုတော့ဟိုဖီယိုတိုင်ရိုကောင်ကိုချီးစွားမှာဖြစ်ပါတယ်။တယောက်တည်းချက်ပြုတ်စားတောင်းနေလိုက်တာကမိန်းကလေးတယောက်အတိုင်းပဲဖြစ်ပါတယ်။သူတို့ကိုအိယာနိုးအောင်ဆွမ်းဆောင်နှုတ်လိုက်တာကတော့သူ့ချက်ထားတဲ့မိဘဘောကဝက်သားနဲ့မြင့်ချင်ရနေကြောင်းဖြစ်တယ်။စားကျင်လိုက်တာကရှာရီကိုရားနေပြီဖြစ်တယ်။ပြီးတော့သူစားတောင်းနေတဲ့ထမင်းစော်ကလည်းဝက်ဦးကြောင်နန်းချင်းနဲ့စားကျင်စပွဲအတိပါ။သူတို့မှာတော့တနေ့လာလဲကော်ဖီနဲ့ပေါင်မုတ်ခေါက်ဆွဲပြုတ်ဒါဟိုပဲလှဲ့လှဲ့နေရတာကြောင့်စိတ်တောင်မှအကုန်လာတယ်။တခါတရံဆိုရင်တော့ကိုရော်ချောကလက်ဖက်တွေပါးတောင်တုပ်ပြီးတော့ထမင်းပူပူတွေနဲ့အာဖာတရစားပြနေရဆိုရင်သူတို့မှာတရီတောင်မှချိန်ပြီးတော့မြှို့ချရတယ်။သူရီကအရေးမပါတဲ့အတွေ့အကြုံကိုခေါင်းထဲရနေမောင်းထုတ်ပြလိုက်ရင်းနဲ့မှအလုတ်ကိုသာအာယုံဆူဆိုင်လိုက်တယ်။အလုတ်တစ်ခုကတော့မရလို့မဖြစ်ပါ။အတွေ့နဲ့အတူအလုတ်ခေါ်ထားတဲ့အစအဦးကြီးတဲကိုလမ်းဝင်မဲ့အပြုံမှာတော့သူရီရဲ့လက်ကိုတစုံတစ်ယောက်ကဖျက်ခနဲဖမ်းဆွဲထားတာကိုခံလိုက်ရတယ်။သူရီကလဲကြည့်လိုက်တဲ့အခါမှာတော့သူရီရဲ့အတော်ဖြစ်တဲ့မမေရဲ့ညီမအဖျော်ကြီးအန်တီလေးဖြစ်လို့နေပါတယ်။သူရီကအန်တီလေးကိုမြင်တဲ့အခါမှာရုတ်တရက်ကြောင်ကြည့်နေပြီးတော့မှခြာခနဲလှက်ထွက်ပြေးဖို့ဖြစ်နေ။အန်တီလေးကသူရီရဲ့လက်တွေကိုတင်းတင်းဆွဲထားပြီးတော့မှ"သူရီဒါဘယ်လိုသွားမှာလဲ?ငါနဲ့လိုက်ခဲ့စမ်း"ဟွန်းဟွန်းသူရီလက်ကိုလွတ်ပါအန်တီလေး။စကားရှင်မနေစမ်းပါနဲ့။လာခဲ့နောက်ဆုံးတော့သူရီဟာအန်တီလေးခေါ်လာတဲ့စားသောက်ဆိုင်တစ်ဆိုင်တည်းကိုပါလာရတယ်။ဆိုင်ထဲမှာမျက်လွှာအောက်ချပြီးတော့ငြိမ်သက်နေတဲ့သူရီကိုအန်တီလေးကခက်တင်တင်ကြည့်ပြီးတော့"ကြည့်မှာပေါ့အန်တီလေးရဲ့ဖုန်းကိုငါပြီးတော့ဟိုဘက်တီးကောင်စီသူ့ကိုပေးထားခဲ့တာဟို"ညီတော်တော်မိုက်ပါလားသူရီ။ညီကြောင့်ညီမေဘလောက်စိတ်ဆင်းရဲခဲ့ရလဲမှတ်လဲ။ဘာဖြစ်လို့ဒီလိုလုပ်သွားတာလဲ။အဲ့ဒါတွေမေးမှဆိုရင်သူရီသွားတော့မယ်အန်တီလေးရဲ့နေစမ်းမအောင်ညီအခုဘာတွေလုပ်နေရလဲ။ညီကြည့်ရတာလေလောကယိုအင်မတန်စိတ်ကုန်စိတ်ပြက်နေတဲ့ရုပ်နဲ့ပါလားညီယောက်ကြောင်ဟဲ့ညီနဲ့ရတာမင်းပလဟုတ်လားမင်းပလဆိုတာအန်နဝါရေလုံငန်းပလဲရေလုံငန်းဦးတောင်ထည့်ရဲ့သားမလားညီဖြစ်နေတာစီသူနဲ့ဆိုဘာတွေလဲငါ့ကိုလဲမျက်စိလဲအောင်မလုပ်စမ်းပါနဲ့ရှင်းအောင်ပြောစမ်းပါအောင်သူရီကစီသူဆိုတဲ့အတန်ကိုကြားတဲ့အခါမှာတော့အသက်တရက်တိုရသူပြီးပြီအခုလဲစိတ်ရှိလက်ရှိအော်မီတော့မလို့ဖြစ်သွားတယ်။သို့တော့ဘာအောင်မှဖြည့်ရှင်းခြင်းစိတ်မရှိတော့သူပြီးပြီခေါင်းတွေကိုသာခက်သွက်သွက်ခါရန်ပြလိုက်တယ်။အန်ဒီလေးကသူရီကိုမျက်မှောင်ကုတ်ကြည့်ပြီးတော့"သူရီညီယောက်ျားနဲ့အဆင်မပြေဘူးလား။ဘာလဲညီအဖေစီကညီသိန်းလေးရလဲယူသွားရရဲ့ဆိုငါဖုန်းကရောဘယ်သူစီမှလဲ။ညီဘာတွေဖြစ်နေရလဲသူရီငါ့ကိုရှင်းရှင်းလင်းလင်းပြောစမ်းပါ"သူရီကစိတ်ရှုပ်ထွေးစွာနဲ့အိတ်ထရဖုန်းကိုအပြင်ဘက်ကိုထုတ်ပြီးတော့အန်တီလေးရှိကိုတွန်းထုတ်ပေးလိုက်ကသူရီကိုဘာမှမမေးပါနဲ့တော့အန်တီလေးရဲ့သူရီကြောင့်အန်တီလေးဖုန်းတစ်လုံးဆုံးသွားတယ်မလားဒီဖုန်းကိုအစားပြန်လိုက်ပါနော်ဟဲ့ငါကဖုန်းလိုချင်လို့မေးနေရများထင်နေလားသူရီရဲ့ညီပုံစံကိုစိတ်တိုင်းမကြလို့မေးနေတာညီဘာတွေဖြစ်နေရလဲအခုရောဘယ်မှာနေနေရလဲစီသူနဲ့ကြိုက်နေရနဲ့ဘာဖြစ်လို့မင်းမလားနဲ့ရသွားလဲညီတို့အစင်ရောပြည်ရလားပြည်ပါတယ်မမေရောနေကောင်းရဲ့လားအန်တီလေးဟေးညီမေးပေါ်တော့ရသေးတာပဲညီအမေကတော့ညီကိုတတိယနေရပေါ့ညီများပြန်ပြီးတော့ဆက်သွယ်မလားဆိုပြီးတော့မျှော်တလင်းလင်းနဲ့ညီဖေကတော့ပြက်တယ်ဟေးတမီးအဖြစ်ကနေဆွန့်လွတ်ကြောင်ပြင်ညာထက်တာလေညီဖေပဲဒုက္ခရောက်လို့ပြန်လာရင်တောင်လက်မခံနဲ့လို့မှထားတယ်သူရီရဲ့ညီဘာကြောင့်များဒီလောက်မိုက်ရတာလဲကောင်လေးဘက်ကလည်းအမွေပြက်ဆွန့်လွတ်ထားရဲ့ဆိုညီတို့ဘလို့များနေထိုင်ပြီးတော့ဘာတွေများလောက်ကင်စားတော့နေကြလဲငါကြားတာကတော့ဟိုကောင်လေးကလည်းအလုံးမရှိအကင်မရှိဆိုရှိရရပဲထိုင်စားနေကြတာပေါ့ဟုတ်လားလောလောဆယ်တော့ဒီတိုင်းပဲအန်တီလေးဒါပေမဲ့သူရီတို့အဆင်ပြေပါတယ်ဟွန်းပြည်ရတာပြောတာညီကြည့်ရတာလဲစိတ်ချမ်းသာနေတဲ့ပုံစံလည်းမရှိပါဘူးဟဲ့ညီအတွက်နဲ့ငါတော့ရတတ်မအေးပါဘူးအိမ်အောင်ပြုတ်ရအောင်ပေါ့ပေါ့ပါပါတွေးပြီးတော့စိတ်လက်မှန်ပါလှုပ်ခဲ့ပြီးတော့မှအမားတစ်ခုအတွက်နောင်တရနေတဲ့ပုံစံမျိုးပဲဟုတ်တယ်မလားသူရီငါထင်တာမမှားဘူးမလားအန်တီလေးကစူးစူးနဲ့နဲ့ကိုမေးနေတဲ့အခါမှာတော့သူရီကဝမ်းနေပြီးတော့ငိုချင်လာတယ်မျက်ရည်လေးမလာမိအောင်အန်ကိုတင်းတင်းကြိတ်ပြီးတော့ဘလိုပဲဖြစ်ဖြစ်သူရီအမားတစ်ခုအတွက်သူရီကျေနပ်စွာပေးဆက်နိုင်ပါတယ်အန်တီလေးဟိုမိဘတွေကိုလည်းထပ်ပြီးတော့ဒုက္ခပေးဖို့ရည်ရွယ်ချက်မရှိပါဘူးမိမိကိုလည်းပြောလိုက်ပါသူရီအတွက်ခေါင်းထဲမှာဘာမှထည့်မထားပါနဲ့လို့အန်တီလေးကသူရီရဲ့အပြောကိုတပြင်းတစ်ချက်ချပြီးတော့မတတ်မတားဟန်နေကြည့်တယ်ပြီးတော့သူရီရဲ့ဟန်ဖုန်းကိုသူရီဘက်ကိုပြန်လဲတွန်းပေးရင်းရနေဒီဖုန်းကိုပြန်ယူထားလိုက်သူရီအရေးကြောင်းရှိရင်ဒီဖုန်းကိုပဲဆက်သွယ်ရမှာဒီဖုန်းကိုတော့ဘာမှမလုပ်နဲ့ကြားလားတခုခုအခက်ခဲရှိရင်လည်းငါ့ကိုလှမ်းဆက်သွယ်စိတ်ထင်ရတယ်ရှာမလုပ်နဲ့သူရီပြောတာကြားလားဟုတ်ကဲ့သူရီရဲ့မပွင့်တပွင့်ပုံစံကိုအန်တီလေးကတစ်ချက်ဆိုင်ကြည့်ပြီးတော့နေတော့ဘယ်မှာနေကြလဲစမ်းကြောင်းဘက်မှာအခန်းကားတယ်အပေါ်တက်ရတာလား
ငါလွာမှာအေးအဲ့ဒါကြောင့်ညှိပိန်သွားတာဟုတ်ဘာပဲဖြစ်အိမ်နောက်တစ်ခုထူထောင်ပြီးပြီဆိုမှတော့ရေရှည်ကောင်းဖို့ပဲစဉ်းစားဖို့သူတွေရဲ့အရင်အလိုထိတ်ခနဲရှိဒေါသထွက်တတ်တဲ့စိတ်မျိုးကိုလည်းပြင်တော့နော်ရှေ့ဆက်ပြီးတော့ဘဝကိုအကောင်းဆုံးရှောက်လန်းသွားဖို့ပဲကြိုးစားကြားလားသူတွေကခေါင်းတစ်ချက်ညှိပြလိုက်ပြီးတော့ထိုင်ရာကနေထားပြီးရဲ့အနောက်သွားဖို့အတွက်အန်တီလေးကိုနှုတ်ဆက်လိုက်တယ်ပြီးတော့ကို့ဦးတရာကိုဆက်ပြီးတော့ရှောက်လာခဲ့တယ်လောလောဆယ်မှာစိတ်လဲမလေချင်တာကြောင့်ရရအလုပ်တစ်ခုကိုလုပ်ဖို့ဆုံးဖြတ်လိုက်တဲ့သူတွေကခံကောင်းထောက်မစွာနဲ့အလကုံကုမ္ပဏီတစ်ခုမှာအယောင်ဝန်ထမ်းရာထူးရသွားတယ်။ဒီလိုအလုပ်မျိုးတွေကပညာရည်ချင်းဦးစားပေးမဟုတ်ဘဲနဲ့အသားရည်နဲ့လှပမှုကိုဦးစားပေးတာကြောင့်ဘယ်ဘက်ကပဲကြည့်ကြည့်အဆင်တန်းမြင့်ပြီးတော့တက်ရက်စမတ်ချနေတဲ့သူတွေကိုမန်နေဂျာကချက်ချင်းပဲလက်ခံလိုက်တယ်။ပြီးတော့အလကုံပစ္စည်းတွေရဲ့ရှင်းလင်းချက်တွေပါတဲ့စာသားတွေကိုအိမ်မှာချက်ထားဖို့စာအုပ်တုပ်လည်းပေးလိုက်သေးတယ်။ customer ကိုရှင်းလင်းပြောပြဖို့ဖြစ်ပါတယ်။သူရဲ့အလုပ်ကတနေရာထဲမှာအတိတ်ကြမဟုတ်ဘဲနဲ့သူများနားတဲ့ရက်တွေမှာအစားဝင်ပေးရတဲ့သူလည်းဖြစ်သေးတယ်။ဒါကြောင့်လည်းချက်ချင်းလို့လို့ရခဲ့တာဖြစ်တယ်။ဘလို့ပဲဖြစ်ဖြစ်မတက်နိုင်တော့ပါ။သူရလက်ထဲမှာပတ်စံ3သိန်းလောက်ကျန်နေဆိုပေမဲ့လည်းဒီပတ်စံဟာထိုင်စားနေရဆိုရင်တော့ခဏလေးနဲ့ကုန်သွားမယ်ဆိုတာကိုကြိုသိနေတယ်။ဒီအခန်းခါကိုပေးရမှာတွေကလည်းရှိသေးတယ်။ဒါကြောင့်ဒီအလုပ်ကတော့တိတ်ပြီးတော့မပင်ပန်းလာဘူးထင်တာကြောင့်သူတွေကလှုပ်ကြည့်ဖို့ဆုံးဖြတ်လိုက်ခြင်းဖြစ်တယ်။တစ်လောက်5000ဆိုတဲ့လဆောင်ငွေကတာမန်အလုပ်ဆောက်လုပ်တဲ့သူတွေရောက်တော့ကတော့နေဦးထင်ရပေမဲ့သူရိအတွက်ကတော့တကယ်ကိုစိတ်ပြည့်ဖွယ်ရငွေကြီးပဲဖြစ်တယ်။တလားလုံးလုံးလုံးလေးမှ5000ဆိုတဲ့ပမာဏကသူရိအတွက်ကတော့ကိုဘဝကိုတရားကျစရာပင်ကောင်းပါတယ်။သို့တော့ဒီ5000ကိုပဲသူရိကလိုအပ်လို့နေသေးတယ်။မတန်နိုင်တော့ပါ။ကံစင်မာကစီလာခဲ့ပြီးမှစီတဲ့အတိုင်းဘဝဆက်ခွန်ကိုမှသူရိကပြရတော့မယ်။မိဘအိမ်မှာနေခဲ့တော့က5000ဆိုတဲ့ပမာဏကအလားပြန်ဆိုင်တစ်ခါသွားရင်3000လောက်ပဲရှိခဲ့တဲ့ငွေကြေးဖြစ်ပေမဲ့အဲ့ဒီငွေလေးရဖို့အတွက်တစ်လလုံးလုံးလောရခံရပြုံးတော့မယ်အခုချိန်မှာပဲသူရိကတဝန်းတစ်ခါဆိုတဲ့စကားရဲ့အတိတ်ပဲကိုလေးလေးနက်နက်ကြီးကိုစတင်သဘောပေါက်လာတော့တာဖြစ်ပါတယ်အလကုံကောင်တာမှာကြကြုံမော့လေးဝက်စားပြီးတော့အလကုံရောင်းရတာတိတ်ပြီးတော့ပင်မမှမဟုတ်ဘူးလို့သူရိတယောက်တွေးဆထားခဲ့တာကတကယ်တမ်းကျတော့မှပဲတက်တက်ဆင်အောင်လွယ်မှန်းသိရတော့တယ်ကြကြုံမော့လေးနေရာမှုကအဲ့ဒီကြုံမတ်မှုဆိုတာကိုမပြတ်ဖို့အရေးတနေ့ကုန်မတက်ရရတာဖြစ်တယ်ပြီးတော့အပြုံးတစ်ခုကိုလည်းမချွတ်စတဲ့ဆင်ထားရသေးတာကိုကောင်တာနာကဖျက်လျှောက်သွားသူမှန်သမျှကိုလေကြီးကြီးငငယ်မှန်သမျှကိုပစ္စည်းကိုမဝဲဝဲချင်အောင်တွတ်တွတ်နဲ့စက်တူရေးဆန်အန်တလို့နှုတ်တိုက်ရွတ်ဆိုပြန်ရသေးတယ်တကယ်တော့သူရိယာအဲ့ဒီလိုရွတ်ပြောတာမျိုးကိုကိုရိုင်လုပ်ဖို့မပြောပါနဲ့ကို့ကိုလာလုပ်ဖို့ပြောရင်တောင်မှအလွန်မုန်းသူဖြစ်လိမ့်ရအခုလဲဝယ်သူကိုနားညီအောင်စွတ်ပြောတာမျိုးကိုမလုပ်ပါလာမေးရင်ရှင်းပြလိုက်ပြီးတော့တစ်ခုကနေနှစ်ခုဝယ်အောင်လဲမပြောတတ်ပါအလကားနေရင်ကို့လဲမပြုံးတတ်တာကြောင့်စူပါဗိုက်ဆာရဲ့အဆူငေါက်ကိုအမြဲတမ်းခံနေရတယ်သူရိချမ်းစိတ်ကစ္စတမားကိုဘလို့ဆက်ဆက်နေရလဲမျက်နှာကိုပြုံးထားဝယ်သူရောက်လာရင်စိတ်ဝင်စားအောင်ရှင်းလင်းပြရမယ်လေဒီပုံစံအတိုင်းဆိုမင်းကောင်တာမှာဘလို့လုပ်ပြီးတော့ရောင်းအပ်တက်မှာတော့ရောင်းအပ်မတက်လို့ကတော့မင်းလဲဒီနေရာနေတက်မှာမဟုတ်ဘူးနော်သူများလို့နားရက်ဒီမှာနေရာတကာလိုက်ဆင်းပေးနေရမှာပဲမျက်နှာကိုဖြုံးပြီးတော့ထားခက်တီတီနေစရာဘာကြောင့်မှမရှိဘူးအဲ့ဒီအခါမျိုးမှာသူရိကအံ့ဩတင်းတင်းကြိတ်ပြီးတော့မျက်နှာခက်တီနေနေပဲနေမိတယ်တခြားကောင်တာမိန်းကလေးတွေကသူရိအဆူခံရတာကိုဝိုင်းကြည့်ကြတဲ့အခါမှာတေလူအောင်ကိုရှင့်ယွန့်ပြီးတော့နားကြည့်ရတယ်သူရိဘဝတသက်တာမှာအမြဲတမ်းဖူးဖူးမှုတ်ခံခဲ့ရပြီးတော့ကိုဝါကြီးပဲသူများကိုအထက်စီးကနေဆက်ဆံခဲ့သည်ဖြစ်လျာဒီလိုအပြောဆိုမျိုးကိုခံရတာကဒါပထမဆုံးပဲဖြစ်တယ်။တချိန်ကအခုကိုရောင်းချနေတဲ့အလားကုံလောက်ကိုတော့လူလက်တန်းစားသုံးနေဆိုပြီးတော့သတ်မှတ်တယ်။ဟိုကိုသုံးဆွဲတဲ့စီးရင်မှမထည့်ထားခဲ့တာလည်းဖြစ်ပါရဲ့။အခုတော့ဘာမှမဟုတ်တဲ့စူပါဗိုက်ဆာလောက်ကပြောချင်းကိုခံရတာတကယ်ကိုပဲမခံမရနိုင်ဖြစ်ရပါရဲ့။ဟေးမင်းမျက်နှာထောင်ပြင်ထားလိုက်အောင်ဒီပုံစံတိုင်းဆိုလို့ကတော့မန်နေဂျာကိုတင်ပြရလိမ့်မယ်ဟွန်းရုပ်ကိုကတလောကလုံးသူရှာကျွေးနေရတဲ့ရုံနဲ့အချို့မပြေဘူးသူရိကသီးမခံနိုင်တော့ဘဲနဲ့တောက်တစ်ချက်ကိုခေါင်းမိတယ်အဲ့ဒီမိမကတော့မျက်လုံးကြီးဖြူပြီးတော့ခါထောက်ပြီးလှည့်ကြည့်တယ်မင်းခုနကဘာလုပ်လိုက်တာလဲတောက်ခောက်လိုက်တာလေဘာမင်းကမြန်ငါ့ကိုတောက်ခောက်တယ်ပေါ့အမလီမင်းကိုမင်းဘာထင်နေရလဲဟွန်းငါပြောတဲ့အချိန်မှာလွန်နေရများပါသွားလို့လားကျမရောအလုပ်တာဝန်ကိုမချေပွန်လို့လားcustomer ကိုစိတ်ပြအောင်ဘေးနားကနေတွတ်တွတ်ပြောနေတော့တာအပြစ်လားကျမလည်း customer ဘဝကနေလာတာအဲ့လိုဖြူမှုမျိုးတွေကိုမကြိုက်ဘူးဒါကြောင့်ကိုစိတ်မပါတဲ့အလိုမျိုးမလုပ်တာပဲအမလီဖျားသခင်ကြားလို့မှကောင်းကြသေးရဲ့လားသူ့အမများဘယ်တော့ဒီလိုမျိုးပစ္စည်းတွေကိုသုံးနိုင်တဲ့ customer ဖြစ်သွားတာပါလေအမလီရည်စရာကောင်းလိုက်ကြဟွန်းရှင့်ဟာရှင့်ရည်ချင်ရည်မရည်ချင်လေဟေးမင်းပစ္စည်းကိုပိတ်ထားစမ်းဒီမှာမင်းအဖြူမှုတွေကိုကြည်ကောင်းကောင်းနဲ့ကြည့်နေတယ်များထင်နေလားအခုမင်းပုံစံကိုမန်နေဂျာကိုပြန်တင်ပြမှာနားလေလားအေးအဲ့ဒီကြလို့ရှိရင်မန်နေဂျာကမင်းကိုအလုပ်ဆက်ခံဖို့မခံဖို့ဆိုတာစဉ်းစားလိုက်မယ်
မလို့ပါဘူးရှင်တို့ဆုံးဖြတ်တဲ့အထိလည်းကျမစောင့်မနေနိုင်ဘူးအခုပဲကိုယ်တဘောနဲ့ကိုယ်အလုပ်ထွက်တယ်အောင်းမအောင်းမမင်းဘာပြောတယ်ဟေးဟေးဒရီကပြောပြရနဲ့နောက်ကျောင်းလှည့်မကြည့်တော့ပဲနဲ့ကိုယ့်အိတ်ကိုကောက်လွယ်ပြီးတော့ထွက်လာခဲ့တယ်ငါကမှငဲ့ရောဒီလိုအပြောဆိုမျိုးတော့တသက်လုံးမခံဘူးဆိုရဲစိတ်ဓာတ်နဲ့ထွက်လာခဲ့ခြင်းဖြစ်ရောဒီအလုပ်ပြုတ်သွားခြင်းအတွက်လည်းတစက်လေးမှဝမ်းမနည်းပါဒီအလုပ်ဟာလည်းဒရီနဲ့မကိုက်ဘူးဆိုတာကိုအလုံးလုံးလုံးမှတလားမပြေခင်နားလည်ခဲ့ရပြီဖြစ်တယ်လူရီယိုစိတ်ထဲရမပါပဲဟန်ဆောင်ပြုံးပြရတာနဲ့ရင်ထဲရမပါတဲ့စကားတွေကိုပြောနေရတာလို့ပင်ပန်းတဲ့ကိစ္စမရှိဘူးလို့ထင်ပါတယ်။ပြီးတော့အဲကုန်းအခန်းထဲမှာနေနေရပါတယ်။ဒါပေမဲ့တနေ့လုံးသွေးတောင်းလို့မတတ်မတက်ရနေရတဲ့အဖြစ်ကြီးကိုလည်းရှင်းမဆိုင်လို့တော့ပါ။ဒူရီကတော့ဘသူနဲ့မှစကားတိတ်မပြောရတဲ့စည်ရင်းကန်အလုံမျိုးကိုသာကန့်ညီမယ်လို့ထင်မိတယ်။တို့တန်ရုံအလုံလောက်ကိုလည်းသူများလက်အောက်မှာညနာငယ်ခံပြီးတော့မလုပ်ချင်တော့ပါ။ဘယ်အလုံဟာဒူရီနဲ့ကန့်ညီမလဲ။ဒူရီကရောဘာတွေကိုတက်လို့လဲ။အဲ့ဒီအချိန်မှာတော့သူရီကအဖေအမေပြောနေကြစကားဖြစ်တဲ့နင်တက်တာပတ်စံဖြုံးတဲ့အလုပ်ပဲရှိရဲဆိုတဲ့စကားကိုဖြက်ခနဲသွားပြီးတော့တတိယရီဟုတ်ခဲ့ပါတယ်သူရီတက်တာကဒီအလုပ်ပဲရှိခဲ့ပါတယ်အခုအချိန်မှာမိဘအချောက်ပတ်မရှိတော့ပေမဲ့လည်းကိုချီတော့ပေါ်ကိုတင်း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 နဲ့ရည်တည်နိုင်တဲ့ပညာမျိုးကိုသူရီမတက်ခဲ့ပါသူရီမှာကအဲ့ဒီပညာမျိုးတက်ခဲ့မယ်ဆိုရင်တော့ဒီလောက်စိတ်ဆင်းရဲရမယ်မထင်ပါဒီအချိန်ကြောင့်မှပဲဖေဖေပြောခဲ့တဲ့ပညာတန်ဖိုးလှုပ်အားတန်ဖိုးကိုသဘောပေါက်ခင်ရတော့တယ်အတွင်းနဲ့အတူကားလန်းကူးလာတဲ့သူရီကတနေရာရောက်မှာတော့လူတစ်ယောက်ရဲ့ဖမ်းဆွဲခြင်းကိုခံလိုက်ရပြီးတဲ့နောက်ကားတစ်စီးကအနားကနေဝီကနေပွတ်ဖြတ်သွားတာကိုကြောင်ရတယ်။အဲဒီတော့မှပဲအသေးသေးကနေလက်ကနေဖြစ်သွားပြီးတော့လန့်သွားရတယ်။သူရီကိုဖမ်းဆွဲလိုက်တဲ့လူကိုကြည့်လိုက်တဲ့အခါမှာတော့ပါဇက်အဟောင်းသားပင်အံ့ဩသွားရတယ်။သူကသူရီကိုဖြစ်ရမယ်ဆိုတဲ့အကြည့်မျိုးနဲ့စိုက်ကြည့်တယ်။စိတ်နဲ့ကိုယ်နဲ့ရောကက်သေးရဲ့လားဒေါ်သူရီ။သူရီကသူ့ရဲ့အပြောကြောင့်နှကန်းကိုတင်းတင်းစိတ်ပြီးတော့ကားလန်းကိုဆက်ပြီးတော့ကူးဖို့ဖြစ်နေ။သူကလည်းသူရိဘေးကနေကပ်ပါလာရင်ကနေထမင်းထွက်စားရလားငါလည်းထမင်းသွားစားမလို့လေအထူးထူးလိုက်စားပါလားသူရိကတသက်နဲ့တကူစကားအကောင်မပြောဘူးတဲ့မင်းဖလားကိုအံ့ဩသလိုမော်ကြည့်လိုက်တယ်သူကပြုံးသလိုမပြုံးသလိုမျက်နှာထားနဲ့အကောင်ပြောနေရပါအပြစ်မှာတကားမှမစုံဘူးဆိုတော့လေ American system ပဲနော်ကြားလဲကြားလောက်ပါလေဟာကဲပါမင်းစားတာကိုငါကျွေးပါမယ်ဟွဝယ်ကျွေးစရာမလိုပါဘူးငါကငါဝယ်စားနိုင်တယ်ပြီးတာပဲကွာကဲလားဘယ်ဆိုင်မှာစားမှာမို့လို့လဲ။ဟောဒီနားမှာပဲလေငါစားနေစားဆိုင်လေးဆိုင်ရှိရဲ့။မစိုးပါဘူး။ဈေးတင်ပြီးတော့စားပြော်ပါရယ်။ဒီနားဝင်နေနေအများဆုံးစားတဲ့ဆိုင်ဆိုတော့ချွေတာရီခေါဆဲကျော်တို့ဘာလို့လဲရရယ်။သွားမယ်လေ။သူရီကသူ့အပြောကိုသဘောကျသွားပြီးတော့စိတ်ဝင်စားနဲ့နောက်ကလိုက်ပါခဲ့တယ်။သူပြောတဲ့ဆိုင်ကတိတ်မဝေးပါ။တတရဲ့တသန့်ရှင်ရဖွင့်ထားတဲ့စားတော့ဆိုင်လေးဖြစ်ပြီးတော့နေလေကင်ထမင်းစားချိန်ဖြစ်တာကြောင့်လူလဲစီကောင်းနေတယ်။သူရီတို့ကဆိုင်တောင်းအစပွဲတစ်လုံးမှာနေရာရသွားတယ်။သူကစပွဲပုံကိုလက်နဲ့ခောင်းရင်းရနေသူရီကိုမေးဆက်ပြပြီးတော့ဘာစားမှာလဲ။မန္တလေးထမင်းပေါင်းလဲရတယ်။အဲ့ဒါပဲစားမယ်။ Okay မန္တလေးထမင်းပေါင်းနှစ်ပွဲ။စပွဲတို့လေးထွက်သွားတဲ့အခါမှာတော့သူကသူရီကိုအတိတ်ပဲပါတဲ့အပြုံးတစ်မျိုးနဲ့စိုက်ကြည့်ပြီးတော့သူရီချမ်းစိတ်ရန်သူရဲ့ရန်သူကမိတ်ဆွေဆိုတဲ့စကားကိုမင်းချဘူးလား။သူရီကသူ့ကိုမျက်ခုံးကျုပ်ပြီးတော့ပြန်ကြည့်ရင်းရနေကြားဘူးတော့ပဲအဲ့ဒါဘာဖြစ်လဲ။ဩဘာဖြစ်မှာလဲ။မင်းစိတ်ထဲမှာစီသူဆိုရဲကောင်ချစ်သူလို့သဘောထားလားရန်သူလို့သဘောထားလား။သူရီကဘာမှပြန်မဖြေဘဲနဲ့ခက်တီတီပြန်ကြည့်လိုက်တဲ့အခါမှာသူကပခုံးကိုတစ်ချက်တွန့်ပြီးတော့ရန်သူလို့သဘောထားရမလား။မင်းရဲ့ရန်သူဟာစီသူ။စီသူနဲ့ဇန်နီသက်ဦးရဲ့ရန်သူဟာငါဆိုလို့ရှင်မင်းနဲ့ငါမိတ်ဆွေဖြစ်တဲ့မှာပြီ။အခုချိန်မှာတော့ငြင်းချင်းယူသိမ့်မီလို့ထင်တယ်။သူတို့နှစ်ယောက်ကဒိုရီရဲ့ပတ်စံနဲ့ပျော်မြူးနေကြတဲ့အချိန်မှာဒိုရီကတော့တယောက်နဲ့တယောက်ရန်ဆောင်ပြီးတော့အဆင်မပြေဖြစ်နေကြရဲဆိုရင်သူတို့ဝမ်းသာနေကြမှာပေါ့ဒီတော့သူတို့လည်းနှစ်ယောက်ပေါင်းသွားသလိုဒိုလည်းနှစ်ယောက်ပေါင်းပြီးတော့သူတို့ကိုလက်တုံ့ပြန်ရင်မကောင်းလားအဲ့ဒီအပြောကြောင့်သူရီမျက်နှာမှာမျက်လုံးတွေကအယောင်တစ်ချက်လက်သွားတယ်သို့တော့သူရီကနှက်ခမ်းကိုတစ်ချက်မေးလိုက်ရနေအခုလောလောဆယ်တော့သူတို့ကိုလက်တုံ့ပြန်ဖို့နေနေတတငါတို့ကိုယ်တိုင်တောင်မနေရက်တည်နေရတာပါအဲ့လိုစိတ်ထဲကြတဲ့စကားတွေမပြောစမ်းပါနဲ့သူရီချမ်းစိတ်ရာအခုဆိုရင်တို့စီမှာကြံ့နာဆိုလို့စိတ်တက်ပဲရှိတော့တယ်။အဲ့ဒီစိတ်တက်လေးကြာသွားတယ်ဆိုရင်လည်းပြန်ကောက်ထားလိုက်ပါဟာ။ဟိုးတစ်ခါတော့ကမင်းငိုသွားတဲ့ကိစ္စအတွက်ငါတကယ်တောင်းပန်ပါတယ်။အေးပေါ့မင်းကမင်းကလေးဆိုတော့ပို့ပြီးတော့ထိခိုက်ခံစားရမှာ။ငါကိုချင်းစားပါတယ်။ဒါပေမဲ့အားတင်းထားပါအောင်သူတို့ချင်းစိန်ရာဘဝကိုအရှုံးမပေးလိုက်ပါနဲ့။အဲ့လိုဆိုလို့ရှင်ဟိုးနှစ်ယောက်ကပို့ပြီးတော့ကျဉ်းနှံ့နေကြမှာပေါ့။ငါပြောတာဟုတ်တယ်မလား။သူရီကသူ့စကားကိုပါဇက်ကနေထောက်ခံချက်တစုံတရာမပေးမိပေမဲ့ရင်ထဲမှာတော့ကြိတ်ပြီးတော့ထောက်ခံမိတယ်။ကိုအားပေးတဲ့ဘဝတူတယောက်ရှိခြင်းကဒီအချိန်မှာတကယ်ကိုပဲတန်ဖိုးရှိလုံးပါတယ်အဲ့ဒီအချိန်မှာပဲထမင်းပွဲတွေလာချတာကြောင့်သူကစားရင်နဲ့ဆက်ပြောပါတယ်
โอ้งาပြောတာဟာအခုချက်ချင်းလက်တော့ပြန်ဖို့တော့ဘယ်ဟုတ်ပါမလဲမင်းပြောသလိုအခုချိန်မှာကိုကိုကိုတောင်မင်းစတန်လုပ်နေရတာဟုတ်ပါတယ်ဒါပေမဲ့ငါတို့နာကြီးမှုတွေကိုမွေးထားပြီးတော့အဲ့ဒါတွေကို energy အဖြစ်နဲ့ပြောင်းလဲယူရမယ်တကယ်တော့သူတို့နှစ်ယောက်လှုပ်သွားတဲ့ပုံစံဘယ်တော့မှခွင့်လွှတ်ချင်စရာမကောင်းတဲ့ရုပ်မှန်မှုတစ်ခုပါပတ်စံကြီးလိမ်သွားတဲ့ကိစ္စကိုအဲ့လောက်အုံမဆောင်တို့နှစ်ယောက်ကိုတိုက်ခန်းတူတူငါပေးခဲ့ပြီးတော့လက်ထက်ဗီစီကြောင့်ကြောင်လာလိုက်တာကတော့တကယ်ကိုရုပ်မှန်သွားတာဘဝကိုပါတက်သွားတယ်လို့ပြောလို့ရတယ်ဒါပေမဲ့အဲ့ဒီအတွက်ခံစားနေပါနဲ့သူတို့ချမ်းသာရာအရှိကိုအရှိတိုင်းပဲရဲရဲရင်ဆိုင်ပြီးတော့စူးစမ်းဖို့အားမွေးပါမင်းတို့လည်းငါဘဝတူတယောက်အဖြစ်ကိုချင်းစားပြီးတော့ခင်မင်သွားပါပြီငါကတော့ဖြစ်သမျှအကောင်းဆုံးရင်ဆိုင်ပြီးတော့တနည်းနည်းမှာသူတို့ကိုလက်စားပြန်ချင်မယ်လို့စိတ်ကူးထားတယ်မင်းတို့လည်းငါရဲ့ပတ်တနာအဖြစ်အဲ့လိုမျိုးစိတ်မျိုးမွေးစေချင်တယ်အခုမင်းတို့ကြည်ရတာစိတ်တက်လဲကြပြီးတော့လောကကြီးကိုစိတ်ကုန်စိတ်ပြတ်နေတဲ့ပုံပဲငါချင်တာမလွဲဘူးဆိုရင်မင်းအလုပ်လည်းပြုတ်လာတယ်မလားဟင်းဘာလို့အလုပ်ပြုတ်ရမှာလဲငါကငါထွက်လာတာဘယ်သူမှမပြုတ်ဘူးအေးလေအဲ့ဒါပြုတ်တော့မဲ့စစဲမှာနေရနေတိတ်ခါဆဲပြီးတော့ထွက်လာတာမလားဟေးနေပါစက်ကိုပိတ်ထားနော်ဩငါကလကားစားတာပါဟာလူတွေကအမှန်ကိုပြောရင်ဘာလို့လက်မခံကျင်ကြရလဲမသိဘူးထားပါတော့ဟာအခုမှပြင်လေကစားအခြေအနေလေးပြက်စီးသွားပါအောင်မယ်ဒါပေမဲ့စိတ်ဝင်စားလို့အကောင်းမေးတာပါမင်းဘာလို့အလုပ်ထွက်လာရလဲဂျူရီကအချင်းချင်းပြောပြလိုက်တဲ့အခါမှာတော့သူကခေါင်းတဆက်ဆက်ညိန်ပြီးတော့မင်းနဲ့အဲ့ဒီအလုပ်မျိုးနဲ့အဆင်မပြေနိုင်ပါဘူးတခြားတစ်ခုခုစဉ်းစားပါလားနေရောဘာလုပ်တာလဲငါဒီနေ့ကုမ္ပဏီတစ်ခုမှာကွန်ပျူတာဝန်ထမ်းပေါ့ငါတော့စင်ပြေးပါတယ်ဟိုတစ်ခုတော့ရှိတယ်သူရိချမ်းစင်ရလူဆိုတာရောမရောက်ရင်ရောမလို့ကျင်ရတယ်ကိုကအရင်တော့တတိသမီးဖြစ်ပေမဲ့အခုချိန်မှာကိုကဘာကောင်းမှမဟုတ်တော့ဘူးဆိုတာကိုနားလည်ရမယ်ကို့မှာမိဘလည်းမရှိဘူးဘဝကိုတယောက်တည်းရင်ဆိုင်နေရတဲ့သူဒီလိုလူမျိုးကဘဝကိုထောင်ကျကျပြားကျကျဖြတ်သန်းရတော့မှာပဲအခုအဲ့ဒီအလုပ်မှာမင်းအဆင်မပြေဘူးဆိုတာကမင်းကိုမင်းတတိသမီးဆိုတဲ့မာနလက်ကျန်လေးကြောင့်ပဲရှေ့ဆက်ပြီးတော့ငါတို့အဲ့လိုစိတ်မျိုးမွေးလို့မရတော့ဘူးသူရီချမ်းစိတ်ကိုဘဝရဲ့လက်ရှိအခြေအနေတိုင်းကိုလက်ခံပြီးတော့စူးစမ်းရမယ်မင်းဟာငါနဲ့ကန့်တူအချိုးပေးဘဝတူတယောက်ပါဟာအဲ့လိုလူတယောက်ကိုရှုံးနေနေရမျိုးမမြင်ချင်ဘူးအောင်မြင်စေချင်တယ်စူးစမ်းပါသူရီချမ်းစိတ်နော်သူရီကကိုယ်ကိုတကယ်ပဲစိတ်ပါလက်ပါနဲ့အောင်ပြေစကားတွေပြောနေတဲ့မင်းဘလောက်ကြည့်ပြီးတော့ဘာမှပြန်မပြောနိုင်တော့လားအောင်ရင်ထဲမှာစိုးလာတယ်ဒီစကားတွေကိုကြားရတော့မှပဲသူပြောသလိုကြားနေတဲ့စိတ်ဓာတ်တွေကိုပြန်ကောက်ဖို့တတိယသွားတာဖြစ်တယ်။သူရီကိုဒီလိုပြောမဲ့သူမရှိခဲ့ပါ။သူရောဒီလိုစိတ်ဓာတ်ခွန်အားတွေပဲရရလာလေ။သူရီအထင်မကြီးခဲ့တဲ့ပင်ရှိရှိကောင်းလေးတစ်ယောက်ကသူရီကိုဒီလိုအားပေးစကားတွေပြောလိမ့်မယ်လို့ဘယ်တော့မှထင်မထားခဲ့ပါ။အခုတော့သူရီဟာရှာမရှင်နဲ့နည်းနည်းပါဆိုင်လို့လည်းစသဖြင့်အရင်လိုကက်ကက်လန်ရန်တွေးဖို့ကတော့မေးလျော့နေမိတယ်။လက်ရှိကြုံတွေ့နေရတဲ့အခြေအနေတွေကသူရီကိုအဲ့လိုပြန်ပြောဖို့မေးလျော့စွာစွန့်အားနေစေတယ်။ပြီးတော့သူပြောသလိုပဲရန်သူရဲ့ရန်သူဟာမိတ်ဆွေဆိုတဲ့စကားကိုလည်းအပြေအဝလက်ခံလိုက်မိတယ်။ဒီအချိန်မှာအကျိုးတူပူပေါင်းခြင်းသီတာကိုအတွက်အကောင်းဆုံးဖြစ်စေမယ်ဆိုတာကိုနားမလည်တဲ့အထီးသူရီမညံ့ခဲ့ပါပြီးတော့ကိုကစပြီးတော့ပြေလည်ရေးကိုတောင်းဆိုတာမဟုတ်ပါသူကစတင်ကမ်းလှမ်းတာဖြစ်တယ်သူကမ်းလှမ်းတာကိုပုံထုတ်တဲ့အထီးတော့သူရီစိတ်ဓာတ်မခံခိုက်သေးပါသူရီကသူ့ကိုပြေလည်တဲ့အပြုံတစ်ခုကိုရောင်ရောင်လေးပြုံးပြမိတယ်သူကသူရီကိုလေးနက်တဲ့အသွင်သဏ္ဍာန်တစ်မျိုးနဲ့စိုက်ကြည့်ပြီးတော့မင်းအလုံးလုံးဖို့စိတ်ကူးထားလားစိတ်ကူးထားတာပေါ့ဘာဖြစ်လို့လဲအော်စိတ်ကူးထားရဆိုလို့ရှင်ထပ်ပြီးတော့ကွာတခုခုကိုကြိုတင်ပြင်ဆင်ပြီးတော့မှဝင်လို့ပေါ့ဒီလိုရိုးရိုးစေးကအလုပ်ကိုဝါသနာမပါရင်လဲမင်းနဲ့ကန့်ညီရဲ့စကားသိမ့်မပြောရတဲ့အလုပ်မျိုးပဲဖြစ်ဖြစ်စဉ်းစားပေါ့ကွာအဲ့ဒီအတွက်လိုအပ်တဲ့တန်တန်လေးပါလေးတက်ပြီးတော့မှလုပ်ပေါ့အော်မင်းကိုဆရာလုပ်တာမဟုတ်ဘူးနော်အကြံပေးရပါသူရီကခေါင်းတစ်ချက်ဆက်ပြလိုက်တဲ့အခါမှာတော့သူကအားတက်လာဟန်နဲ့ဆက်ပြောပါတယ်နေ့စဉ်အစားအသောက်တွေကိုမင်းအများကြီးဝယ်စားနေရလားနေ့လည်စားတော့ဝယ်စားတာပေါ့မနေ့နဲ့ညကတော့ဖြစ်တယ်လို့ပဲဒါဆိုရင်စားမကောင်းတောက်မကောင်းနဲ့ပတ်စံပို့ကုန်တာပေါ့ငါဆိုရင်အိမ်မှာပဲချက်စားတာမင်းနဲ့ငါနဲ့ရှယ်မလားဟွန်းလာပြန်ပြီအော်ဟုတ်တယ်လေကွာဒီအိမ်မှာနှစ်ယောက်တည်းရှိတဲ့ဟာကိုဈေးပေါင်းလိုက်ရင်တက်တာသွားမှာပေါ့ဘယ်လိုလဲသူကမျက်စပြစ်ပြောတဲ့အခါမှာတော့သူရီကငကိုကလေးကဒီလိုမျိုးတွေးထားတာဖြစ်တာကြောင့်နင်းနေတော့ကျဉ်နေသွားတယ်သူ့မှာက gas မေးဖို့အိုးခွဲပကန်းစားသဖြင့်အပြည့်စုံရှိထားပြီးသားဖြစ်တယ်ပြီးတော့မင်းပလာကတမင်ဟင်းချက်ပြုတ်ခြင်းကိုလည်းထူးဆန်းအောဖွဲ့ရာတက်မြောက်ထားသေးတယ်သူရီကတော့ကြက်ဥတောင်ကောင်းကောင်းမကြော်တတ်ပါခေါဆွဲထုတ်တောင်အစာပိုင်းတုန်းကရေချိန်စမထည့်တတ်တာကြောင့်ရေပေါ်လုံးနဲ့စာမကောင်းတောက်မကောင်းဖြစ်ခဲ့ရသေးတယ်အခုတော့သူရီအလုပ်ပြုတ်လာတာပဲလဲအကောင်ဘက်ကိုဥတီနေပြီလို့ပြောလို့ရတယ်နင့်ထဲကငါစားစီးဘယ်လောက်ထည့်ရမှာလဲဩအဲ့ဒါအကြံပြင်းတွက်ကြည့်ပြီးတော့တယောက်တစ်ဝက်ခွဲရမှာပေါ့ breakfast ကတော့ကို့အစီအစဉ်နဲ့ကိုစားပြီးတော့နေခင်းစာနဲ့ညစာနှစ်နှစ်ကိုပဲတွက်မယ်ကောင်းပြီလေတွက်ပေါ့ဟွန်းဂျူဒီကတော့တပတ်ကိုတက်ခါချင်းတာပဲကောင်းမယ်နဲ့တူရယ်နော်ဘာရဲ့ဘာဂျူရီရောဟာထမင်းချက်တဲ့ဂျူရီလေဟာတယောက်တည်းလဲစီချက်မှာပေါ့အာငါမှမချက်တတ်တာအေးလေမင်းမချက်တတ်တာတော့သိပါတယ်ဒါပေမဲ့မချက်တတ်ဘူးဆိုပြီးတော့မချက်ချင်လို့မှမရတာ
ငါလဲငါကတက်တာမဟုတ်ဘူးဒီလိုပဲစမ်းသက်လုပ်ကြည့်ရင်လည်းဖြစ်သွားတာမင်းလဲဒီလိုလုပ်ရင်တော့တက်သွားလိမ့်မှာမယ်ရှုပ်လိုက်တာဟာနင့်အနေချက်လိုက်ပေါ့ငါလဲတဝက်ဆိုင်မှာပဲဟာနင်လဲချက်တက်နေတာပဲဟာဟာအဲ့လိုမလုံးနဲ့လေသူရီချင်းစိတ်နေရောငါရောဟာတက်သက်လုံးဒီလိုအလုပ်မျိုးတွေကိုလုပ်ခဲ့ဘူးတဲ့သူတွေမှမဟုတ်တာမလုပ်ခဲ့တဲ့အပြင်တာမန်လူတွေထက်ပိုတဲ့ဂယူဆိုင်ခံရမှုတွေကြားထဲမှာနေထိုင်ကြီးတင်းလာခဲ့ရတာပါဒါပေမဲ့တသက်နဲ့တကူကိုမမျော်လင့်တဲ့အခြေအနေတစ်ခုကိုရင်ဆိုင်ကြုံတွေ့နေရပြီဟာဒီလိုအခြေအနေမျိုးကြုံရလိမ့်မယ်လို့နေရောငါရောအိမ်မက်တောင်မှတ်ဖူးခဲ့ကြတာမဟုတ်ဘူးအခုချိန်မှသာဘေးဒင်းဆရာတယောက်စီမှာငါတို့ရဲ့ကန်စာတာကိုတွက်ချက်စစ်ဆေးကြည့်မယ်ဆိုရင်ကန်နှိမ့်စုံကိုရောက်နေရလို့ပြောမှာပဲအမွေဖြက်ခံရတယ်ငွေတွေအလိန်ခံရတယ်ဘာမှမလုပ်ဘဲနဲ့ကိုစီကိုစီယောက်ျားတယောက်မိန်းမတယောက်ရတယ်လို့နာမည်ထွက်ခံရတယ်စိတ်ဓာတ်မထားတဲ့ရင်တော့တက်တည်ခြင်းစရာကောင်းတာပဲဟာဒါပေမဲ့ဒါဟောဘဝရဲ့စိန်ခေါ်မှုပဲဆိုပြီးတော့ငါတို့အားတင်းထားဖို့လိုတယ်ဒီတော့ဘာမဆိုဖြစ်အောင်လုပ်မယ်ဆိုရယ်စိတ်ဓာတ်ကိုမွေးစမ်းပါဘဲနေရာနေပြန်ထားမှာပဲသူရီသူကအဲ့လိုပြောပြီးတဲ့အခါသူပြောတာကိုသဘောပေါက်တော့ပေါ့ညာသူရီကမျက်ဆောင်တစ်ချက်ထုံးမိတယ်တော်စမ်းပါနင်တယောက်တည်းမချက်ချင်နိုင်မချက်စင်တာတော့အမှန်ပဲသူရီချင်းစင်ရဘသူမဆိုဇိန်နဲ့နေစင်တာပေါ့ဟာဒါပေမဲ့မတက်နိုင်ဘူးလေတရားမျှကြပါရဲ့ဟာတယောက်တည်းလဲစီပဲဟာမင်းကငါတင်ပေးပါမယ်အခြေခံနီးစနစ်လောက်ပေါ့ဟာငါဝယ်ထားတဲ့စာအုပ်တရားလည်းရှိပါတယ်တပတ်လောက်ဆိုရင်ကောင်းကောင်းချက်တက်သွားမှာပါဘလို့လဲ Are you okay သူ့အပြောကိုသူရီကမျက်စောင်းတစ်ချက်နဲ့တင် Okay ရတော့မှာပေါ့ဆိုပြီးတော့ဆန်းဆန်းအောင်ပြန်ပြောလိုက်တဲ့အခါမှာသူကအရင်လိုစိတ်မဆိုးတော့ဘဲနဲ့တဟားအော်ကြီးပါတယ်သူရီလည်းမကြင်မချမ်းပြုံးနေမိပေမဲ့ရှင်ထဲမှာပေါ်ပါနေတာကိုကူကူပဲသိတယ်။ကဘာကြီးနဲ့ကိုနဲ့တစ်ဖက်စီမှာရှိနေတဲ့အချိန်ကိုရဲ့နောက်ကျောင်းကိုဝင်ပြီးတော့ကတ်လိုက်တဲ့သူတယောက်ကြောင့်အားရှိလာတယ်လို့ခန်းစားရတယ်။အချက်ဆုံးလူတယောက်ကအမုန်းဆုံးစင်းနဲ့ကိုဝင်သွားတယ်။သိပြီးတော့ကြည့်မရဘူးအမြင်ကဲရလုံးတဲ့လူတယောက်ကတော့ကိုနဲ့ဘဝတူအားပေးဖို့အားပေးဖက်ဖြစ်လာတဲ့ကန်ဇမာရဲ့အလေပြောင်းကိုတော့တကယ်ပဲမှန်တက်ပြီးတော့အံ့ဩမိရပါတယ်။အပပါချက်သားဟင်းကလည်းစနုံးမုတ်တပူလုံးကိုအောင်ထည့်ထားရနေတူတယ်ဟွန်းချင်မောင်ဟင်းကလည်းရင်ွေးပူပူတဲ့ကိုချင်မောင်ရွက်တွေပစ်ထည့်ထားရပေါ့ဟုတ်လားဟာဂေါ်ဘီတို့ကြော်ကတော့အားမရှိတဲ့ဒီဇိုင်းနဲ့နွမ်းဖက်နေရပဲထမင်းကတော့တာကူစုံနဲ့တွဲစားဖို့ကောင်းတော့ရဟာနို့ထမင်းကြနေရပဲသူကထမင်းစပွဲပေါ်မှာခူထားတဲ့ထမင်းဟင်းတွေကိုကြည့်ပြီးတော့ပြောလိုက်တဲ့အခါသူမကမျက်နှာတစ်ချက်တင်းပြီးတော့မစားချင်လည်းမစားနဲ့ဟာငါလည်းတက်တလောက်မတက်လောက်ချက်ထားရပဲဟွန်းသူကအသာပြုံးရင်းကနေခုံမဝင်ထိုင်ရင်းနဲ့ဟင်းညိုစနေလိုက်တယ်။စားပေါ့ယုံမှလွဲပြီးတော့မစိုးပါ။အရေးကြဖို့လည်းနည်းနည်းလိုသေးတယ်။ကြက်သားဟင်းကတော့နည်းနည်းငန်နေ။သို့တော့စားဖြစ်သေးတယ်။မာနေတာမျိုးတူးနေတာမျိုးတော့မရှိပါ။ဂေါ်ဘီတို့ကတော့ဒီတိုင်းကြော်ထားတာဖြစ်တာကြောင့်ဘာအယောင်စင်းမှမရှိပါ။ထမင်းကတော့ရေချိန်တာများသွားလို့ထင်ပါတယ်။နည်းနည်းပြောတယ်။ဒါလည်းစားလို့ရပါတယ်။အလကားနောက်တာပါဟာ။ဒါလည်းစားလို့ဖြစ်ပါတယ်။တခြားမိန်ကလေးတယောက်ချက်ရင်တော့ညံ့တယ်လို့ဝေဖန်ခြင်းဝေဖန်လို့ရနိုင်ကောင်းပေမဲ့သူရီချမ်းစိမ့်ချက်တဲ့ဟင်းဆိုတော့ဒီလောက်ဖြစ်တာကိုတော်တော်တော်လာတယ်လို့ပြောရမယ်။တကယ်တော့ထမင်းဟင်းချက်တယ်ဆိုတာချက်တဲ့လူတွေလောက်တာအဆင်ပြေတာဟာမချက်တဲ့လူတွေအဖို့ကြတော့တော်တော်လေးကိုဒုက္ခရောက်ရတယ်။ဒါတောင်ငါတို့က gas နဲ့ချက်တာမို့နေရလူတွေလိုမီးမွေးရတဲ့ဒုက္ခကင်းဝေးသေးတယ်။နေမှာဆိုမီးမွေးဘဝတသက် subject တစ်ခုအနေနဲ့ကိုသင်ရသေးတာမီးကိုရီးယားမွန်မီးရမတက်တအားဒုက္ခရောက်တာဟာသူအပြော်ကိုသူမကခေါင်းတညင်းညင်းနဲ့ဆက်ညင်ရနေပြီးတော့ထမင်းကိုသာတိတ်ဆိတ်စွာစားနေတယ်။သူကသူမကိုတစ်ချက်မေးဆက်ပြန်ရနေ။မင်းတနန်းတက်မှာဆိုဘာတနန်းလဲ။စင်းရင်ကင်မှာအဲ့ဒီလက်မဲ့ရတော့မှာပဲကုမ္ပဏီတစ်ခုခုမှအလုပ်လျှောက်တော့မလားလို့ဟိုလိုအလုပ်တွေကတော့ငါနဲ့ကိုက်မှာမဟုတ်ဘူးဟာ။ဟုတ်ပါတယ်။မင်းကဘာနဲ့ကြောင်းပြီးထားရလဲ။ကွန်ပျူတာရောကျွမ်းလား။ကြောင်းပြီးတာအင်္ဂလိပ်စာနဲ့ကွန်ပျူတာကတော့ဒီလိုပါပဲ။စင်းရင်အင်းလောက်တာဘာညာတွေတော့ဘယ်ကျွမ်းမလဲဟ။ချက်တင်ဝင်တာအင်တာနက်ကြည့်ရတာတော့လောက်တတ်နေရပေါ့။ဒါဆိုရင်တော့မင်းရထားတဲ့ဘွဲ့ရယ်စင်းရင်ကင်လက်မဲ့ရယ်ကွန်ပျူတာလည်းကင်တတ်မယ်ဆိုရင်တော့အလုပ်ကောင်းကောင်းရနိုင်မှာပါ။ဒါတဲ့မင်း9မိုင်ခွဲရချင်မှာဂျပန်စာလာတင်တာဘာအတွက်လဲ။အဖေကဇွတ်တက်ခိုင်းတာပါဟာ။ plan နဲ့လေငါဖေကခီးသွားအေဂျင်စီလေးလုပ်တယ်ဟ။အဲ့တော့ဂျပန်အေဂျင်စီတစ်ခုနဲ့ချိတ်ဆက်လုပ်တော့မှာမို့ငါ့ကိုအဲ့ဒီနေရာမှာဦးစီးခိုင်းမယ်ဆိုရယ်ရည်ရချက်နဲ့တက်ခိုင်းတာ။နင်ရောငါလားငါလည်းအဲ့လိုပဲအဖေကပလဲလုပ်ငန်းကိုဂျပန်နေနဲ့ဖက်ဆက်လုပ်နေရဆိုတော့ငါ့ကိုအဲ့ဒီဘက်မှာထည့်မှာမို့တက်ခိုင်းတာငါလုံးဝတက်ချင်တာမဟုတ်ဘူးလေဒီလိုပဲဝေးလာဝါလာနဲ့ပျော်ပျော်ပဲနေချင်တာရီရောရီရရနော်မိဘအလုပ်ထဲမှာကောင်းတဲ့နေရာကိုမလုပ်ချင်ခဲ့တဲ့လူတွေကအခုတော့တဝမ်းတစ်ခါအတွက်အလုပ်ကိုရှာဖွေလုပ်ကင်နေရတယ်တကယ်ဘဝဆိုတာတော်တော်ရုန်းကန်ရတယ်ဆိုတော့ငါအခုနားလေသွားတယ်နေရငါထက်ဆိုင်ပုံနားလေတလို့ပဲ။ဘာပဲပြောပြောငါ့အပေါ်မှာအာဃာတမထားပဲနဲ့မိတ်ဆွေကောင်တယောက်လိုသဘောထားပြီးတော့အားပေးခဲ့တဲ့အတွက်နင့်ကိုအများကြီးကျေးဇူးတင်ပါတယ်ဟာ။
ตัวอาจจะต้องได้กูจ่ายเงินเรียนเจสุจินสกัดจ้าทำไมซาเลสเอาตังค์ยับไปอ่ะตัวมาเอาไปยังจีเรียกค่ะตัวมาก็บีซ่ามาพิจารณาเนี่ยลองพิจิตรไปอ่ะมีบาร์เลยบาจีเนี่ยอ๋อกูน่ากูไม่ยอมนายพี่นี่รู้ป่ะเอามาเนี่ยเนาะยันลามาซาเนี่ยอ๋อมาซาบ่าวค่ะที่เกี่ยวเนี่ยว่าเนี่ยไอ้ลูกพี่รู้งาเอ็งเอาลูกป่ะเจสุจินแค่จะเนี่ยเราไม่เข้าป่าวใจแม่งาสีดาวเนี่ยน่าเลยสุรงาจีเนี่ยเจตีละ ตัวอาไอ้ลูกพี่ไล่จ่อตัวมาตายยาพี่นี่เลยตัวอาไอ้พี่เอาตัวคู่งี้ไปอ่ะสันนิยมเพียงแค่ตัวเดียวตัวเองไอ้ยันว่าเราไม่มาสั่นไปอ่ะนุ่นยันเต็มเวลาเลยสันนิยมมาแต่ไม่ใช่ลูกเทงเลยตัวอีจันซิงลูกสั่งเจ้าเทมจีเกว่าอากูรอไม่รีบไปพี่ยาวจันรีบไปพี่ลูกเดียวมาอัดเว้นสิกาตาดีกาสุรากูน่าเลยตัวบ่าวเขียวไปพี่เจ้ตัวเบี้ยนี่เลยไม่ติดอยู่เนาะ ตัวอาไม่ใช่การลูกคะแนนชั่วตัวเรียกเข้ามาหรอตัวมาก็ทำไมว่าเนี่ยกันเองเพียงคะแนนยังลงแรงจีเลยอะไรอีจีจังตัวมากับยากยาวเลยซอรี่เราเลยยาเลยซอรี่ตัวเราเจ้าเนี่ยใช่ไหมเป็นสมหาบุพเพทาระงาตัดที่เลือดตัวเลยเกี่ยวกับมีชีวะงาอีเสพตัวเลยไปเลยเนี่ยคุณเราตัวไหนมั้งบ่ป้าสายลูกคุณเราอะไรจะตัดลงคุณเราบุแต่ไม่ตัวเจ้ามาพิจารณาเสียบ้าเจ้ามันไม่ชิวงารู้ว่ามาเข้าด่าเราทายตัวเรามาเข้าด่าตัวเราต่างงารู้เจ้าเนี่ยมา ดูรู้ว่าต่างงารู้เจ้าเนี่ยมาดูรู้ว่ามาตัวใหญ่เลยหายไปมาบ่เมื่อไอ้ลูกเสี่ยมิวทานในนางงาวันตาวารีถ้าเขาจะรีดอะไรสินาจิมีเหรอฮะงารู้ว่าเวอาลูน่าละดูรู้ว่าเวจอลูน่าละสุราบ่ฮะไม่เอางาอดจะสลิมมาไม่ใช่มีเกจเจ้าเนี่ยทุเรนอ่ะตัวมากะจะส่งตะคู่สู้สุดใจจุดจอแห่งเนี่ยการจะเชื่อไปอ่ะงารู้ว่าอาลูน่ารำหัวใจแม่ดูไรมาอาเนจะสวาเชียลีดูรู้ว่าไอ้อาเนจะกูตียังชาไปอ่ะเนี่ยตัวละ โอ้พี่ยังก็รู้อะไรไปงั้นรู้มีว่าไอ้สิจิมันงั้นรู้เปรียบเราตัวที่ยาร์เองนับว่าโอ้งั้นรู้ตีแค่รู้ไล่ไปอ่ะใจสั่งยิ่งช้าแม่ตีอ่ะไอ้ใจเราเจงั้นรู้ยังยงจีมัวช้าอยู่เลยไปกี่สามสูบปีปีเนี่ยก็ช้าไปอ่ะซีเจนอ่ะจะไปรู้ยังอันนี้จะกูเลยกางกางตีเยสเองไอ้กี่สามเอาไม่บูชาให้น้องมีอะไรไปตัวอ่ะจะน่าสั่งตัวมาไม่เข้าด่าแต่สั่งตัวจะโตเจนจีเลยไปตีลิมยาวะฮะ พี่พี่เนี่ยพี่เอาไปอ่ะตัวมาเหตุการณ์ตัวว่าเหตุการณ์ชีวิตเองค่ะตัวมาก็ไปได้เลยสุดเลยปงเสน่ห์ยังลงจะเช็ดเลนจีบารีลูซัวสุริยะกังอันนี้ทุกเดียร์มาบอกฮะบ้าไปเปรียบเอเชียทัศน์สาวก็สิจิมีอะไรยินจะลาเรลูกพี่เราอยากเรียนมาละจะหาบ้านในเชียงพี่เราอยากเลยเด็ดดีใจที่คู่สุราเอเชียนอดจำบูชีเอรีเขาจะมาละงั้นเลยเอเชียงั้นพี่เปรียบเรื่องเก่าจะเก็บไปยิ้มใส่เขาไอ้เราเลยเอเชียมาเปล่าเราเทงเก พี่รู้แต่ปูราวาลุเอ้ยทำไมคุณรู้งาพี่พี่เราเรียนตีมันเนี่ยแล้วก็มาไม่ใช่อะไรไม่ตีอะไรแค่เด็กงารู้ว่าพี่สิเอาสายจารีมาหนีเกียร์ไปไหมไม่ตีอะไรยามยานหนีเกียร์อะไรจะเอาที่รู้บอกว่าเอาเขียร์อะไรคือตีที่อาจจะคุณเนี่ยนิทานแท้ตัวเมย์สวยเนาะไม่ใช่ด่ายี่ไม่จีโอไม่ใช่ด่าชี้ยังนั่นลุยอะไรแล้วก็มากุกุกุตีโบตีเนี่ยชีโบสระยี่จีโซเมลุน่าเลยตัววิเจ้าตีเนี่ยเนี่ยเวกียร์เราปนอ่ะฮัลโหล ตัวพี่สาวมาเที่ยวในจอเนี่ยน้องนี่เข้ามาแล้วตัวมาก็แพงกว่าในเกาหลีตัวอะไรปงสังกูตัวบอกจะจานเหตุจะหาหิมะมีไปอ่ะมันจะยากเลยฮะแล้วแค่มาบอกเนี่ยพี่ตัวบอกสั่งไปอ่ะพี่นี่มาไม่เข้าใจงั้นเอาชุดเนี่ยอ๋อชุดทำห้อยยาวค่ะที่ก็ตัวบอกจะลงลูกอ่ะแล้วก็มาที่ลูกเกาหลีเลยสิเอาไว้เนาะไม่กี่เดียวสิอ่ะเป็นสั่งที่ลูกพี่ที่ใหญ่ไปอ่ะเราเยอะตัวเลยเข้าป่ะนี่หามาเลียเราพิวเซนชาร์ให้บอก มาเข้าป่าวค่ะงาเปล่าละยาวจ้าลีแต่ไม่ไปลงเราดาวเปล่าละว่าผู้เดียวก็เลยดูดูเว็บว่าฮะถ้าเจ้าเล่นสิดูกูดูโมป้ามีจาระว่าใช่ไหมเนี่ยเงาแล้วใช้ปีจีจังช่วยงานเทพเจ้าเราไปดูจันเลยมาเปล่าจ้าหูเดียวยาวก็ไอ้ลูกจันสีเยสวยดังเดียวก็ตายเอามามาละถ้าเราจีเราไม่รู้เต็มเอาหารูปารูปว่าฮะจะโดนลูกเยจ่ายเนาะเงาเลยชีบว่าอากูตัวจะโดนจีเกนในจุบารีติงเงินสาวว่าฮะใช่ไหมเนี่ยจะคู่เราจังเลยมาละ
ไม่เป็นไรอายุเก่าแก่เก่าเนี่ยเป็นสักกูไปทางเนาะฮะง้าวมีอายุเก่าแก่เด็กเนี่ยตอนที่อายุเก่าแก่กูอาจารย์เนี่ยมาละเนี่ยฮะลี่ยาวจ้าพี่ไปอยู่ตัวสกามยังไงเพราะสุดที่สุดอยู่ที่เป็นชาวบ้านเนี่ยเว้ยอะไรจังเลยเนี่ยหัวมาไม่อยู่อะไรดีงบอกกันไปนู่นลูกไปเก่าในลูกแต่แม่ตา ตัวมาก็เอลูกพี่เรียกมาแล้วตัวนักเข้าเด็กเจ้าแม่พี่เนี่ยน่าเอาชมเมรีถ้าเอาจ้ารอตัวมาก็ตัวจ้าตัวเรียลล่ะเฮ้ยเป็นแบบจีเวชีโมลีเลยตัวก็เอลูกชีโมลีเป็นปงสังกูคิดตามอย่างงี้มาตัวมีเลยตัวมาเอลูกชีดาวกูจะเข้ามาเนี่ยบูบ้าดูแลปอบารีเจมิโอกูตัวมากูรันยอแต่แต่มาเป็นนักทำงานชีบูบ้าเลยที่เราบอกว่าเจนี่มาที่เราจีนายเนสรากูก็ตัวมาเจนี่มาจะเกี่ยวกับจีเจชีตัวรับเช่นไหนนี่ ตัวมาเดี๋ยวจีมามอบเพียงละกูตัวจะเก็บไว้วันตายเอริวันตายเสียจังพี่ว่าอยู่พยองพี่อ๋อเขาจะเสียเงินมีเลยถ้าโอ้ตัวมาก็ชิลเล่สาวจะแต่งพี่อ๋อเนี่ยพ่อพยองน่าเลยเขาตัวละไม่เขาตีบ่าวฮะนี่จีดาลุลเล่ตันเสนอแต่พ่อจะลุยพยองน่าวะไม่ลาดีเลยงานจีดามีลุลเล่ตันเสนอพี่อาดีเลยเขาเดี๋ยวนี้ไม่กูไม่รำมันตีอยู่มาละ เอาเมียมุดคู่ด้วยเจนน่าจ่าเลยมาเปล่าดีใจดีเจนี่มาลุลุลุลเลยสิอ่ะไม่เอ็ปกติเสียงพ่อพี่อะไรเลยวันต่อวันเลยตุรีพี่อ๋อเสียจูจ้าตัววะตัวมาก็ตัวเสียละมันลงในนี้สุดเป็นปงสันเองนักแข่งจะเจ็บพี่อะไรไหมตัวสกาวเจนน่าสอนนักแข่งในสุราโรตุตีเลยตัวจะไม่ทราบเรื่องกามาตัวมาตัวเป็นแกงวายูซีเลยตัวเลจ่ายเลยตัวก็ตัวมาทราบได้เป็นแกงเสียเลยที่ลุงเนี่ยมีผู้จ้างจ้าวเองสาสงกูที่เอาจะเลสิจีจีนั่นแน่จีกูอยู่อาราบเจ็บไ
ဆိုင်ရာလေးစနုံးမှုတပူလုံးကိုအောင်ထက်ထားတဲ့တူတွေဒီတစ်ခါအလုပ်ကိုတော့ကိုယ်နဲ့အကန့်ညီဆုံးအလုပ်ကိုထိခြားရွေးပြီးတော့လုပ်မှာမို့လောဘမကြီးတော့ပဲနဲ့လိုအပ်တဲ့ပညာတွေကိုတောင်စုဆောင်ထားခဲ့တယ်။မင်းပလပြောသလိုပဲကိုဟာဘာကောင်းမှမဟုတ်တော့ဘူးဆိုတဲ့စိတ်သက်ကိုတော့အတီးတဲ့နှလုံးသားထဲမှာအမြဲထိခြားခဲ့ရတယ်။တသက်လုံးကကိုပိုင်ကတဝီဝီနဲ့သွားလာခဲ့တဲ့တူတွေကအခုတော့စ
ကိုပိုင်ကားတွေကိုမောင်းသွားလျက်တခြားတပ်တူရဲ့တို့မိန်ကလေးတွေကိုမြင်ရလိမ့်တိုင်းမှာတစ်ချိန်ကရွှေတီဆောင်ခဲ့တဲ့ကိုဘဝကိုပြန်လဲတန်းတာမိပေမဲ့လေနောင်တရစီတော့မရှိတော့ပါကိုလုတ်ခဲ့တဲ့ကိစ္စတစ်ခုအတွက်နောင်တလည်းမရကျွန်တော့ပါလက်ရှိမှာကိုဘဝကိုဘလို့အောင်မြင်တုတ်တဲ့အောင်လုပ်ရမလဲဆိုတာကသူရိရဲ့ကောင်းနေမှာရှိနေတယ်အခုချိန်ကြတော့မှာပဲငုံနေတဲ့သူရိအဖေထံကသူရိကထားပြီးတ
ကိုယ်ရည်ချင်းရှင်ရှိတယ်လို့တက်သွားမယ့်နေရာဖြစ်တာကြောင့်အလုံးစားဝင်ကလေးကသူရိကအင်္ဂလိပ်စာအုပ်တွေကိုဝယ်ပြီးတော့ထပ်လေ့လာတယ်။ကွန်ပျူတာပိုင်းနဲ့ပတ်သက်ပြီးတော့မင်္ဂလာအကူအညီပေးတယ်။ဒီလိုနဲ့တနန်းစင်လက်မှတ်တစ်ခုရလာတဲ့အခါကိုကိုကိုလည်းယုံကြည်မှုတွေကောင်းကောင်းရှိလာတဲ့အခါမှာတော့သူရိတယောက်ကစောင့်လို့ရေးကော်မတီတစ်ခုမှလက်ထောက်မနေကြရတူကိုရှာသွားတယ်။တောင်ရောက်ခေါ
အလုပ်ကိုစူးစမ်းရင်အားလုံးနဲ့အဆင်ပြေအောင်ပေါင်းတက်ဖို့လေပြောင်းလဲလေ့ကျင့်ပြီးဖြစ်တာကြောင့်ပေါင်းတင်ဆက်ဆက်ရေးမှာလည်းမဆိုးလာပါအရာအားလုံးကိုတိလို့စိတ်တက်လို့စိတ်နဲ့စူးစမ်းတာကြောင့်အချိန်တို့အတွင်းမှာပဲမန်နေဂျာရဲ့အသေးမှပြုမှုကိုခံရရတယ်အများနဲ့ဆက်ဆံရတဲ့အလုပ်တွေကိုလုပ်ကံရရင်ဆိုကြတဲ့ကကျန်တဲ့လုပ်ဖို့ကံပတ်ဝန်ထမ်းတွေရဲ့ဆက်စုခြင်းကိုခံရတဲ့အခါသူရိကကိုကိုကိုအိမ်တော်ရှိတယ်လို့ပဲပေးသိခဲ့တယ်။ဒါ ਉਹ လည်းအလုပ်ဆောင်ဝင်ကလေးကမန်နေဂျင်းစီမှာ CV ဖောင်တင်ထားပြီးသားဖြစ်တယ်။သို့တော့အဲဒီအတွက်တခါမှစိတ်နှောင့်ယှက်ဖြစ်တာမျိုးမရှိခဲ့ပါ။ပြောရရင်တော့စိတ်ထဲမှာလုံခြုံမှုတစ်ခုရနေတယ်လို့တောင်မှခံစားရတယ်။ကိုဟာကိုတယောက်တည်းနေရင်တော့ဘသူအများမလို့ထင်မလဲဆိုပြီးတော့စိုးရင်ကြောက်ကြမှုတွေရှိရသေးတယ်။အခုတော့ယောက်ျားရှိရဲဆိုတော့ဘသူမှစိတ်မဝင်စားတော့ပါ။တခြားပါညာထွေလီကာလီဇလန်းရှုပ်ချင်စရာလူတွေနဲ့လည်းဆက်ဆံစရာမလိုတော့ပါ။ပြီးတော့ထူးဆန်းတာတစ်ခုကသူရီကမင်းပလာနဲ့မတည့်စင်တော့ကလည်းတိမ်ထဲမှာသာအတူတူရှိပေမဲ့စိတ်မလုံခြုံတာမျိုးစိုးရင်ကြောက်ကြတာစိတ်မျိုးမရှိခဲ့ပါ။သူရှိနေတာကြောင့်ပဲကြောက်ကြခြင်းကင်းစွာအိပ်စက်ခဲ့ရတယ်။ဒီနေ့မနက်တော့သူရိကစိတ်လိုလဲရနဲ့မနက်စောစောထားပြီးတော့မိရှိရီလုံနေလိုက်တယ်။
ตุรีเอลวิงเกราณลาบีเกบิโมลูกใหญ่กันยิ่งกว่าจีบีสายเอเดตคูเรมาทุเรียนมันนี่จะอภิยารุโตเจแข่งยารีอะไรอีเจมันอภิยตุรีก็เมมเบอร์ลาโกมิเชลโจมาอภิยเจตัวตัวโจเจอันที่มาปีท้าวตัวเอียโนโรมาเซปไรส์ลงมาอภิยจ้าจ้าโกะซอโซอุกังโจท้าทลายเจชนะไอเกลาจาร์ตัวโนลาบารีสนิทจริงเลยยงไปเยสเซนตัวยอตุรีโยกะโกนายลงมาท้าจ้าตุรีอภิยจ้าจ้าตัวซอโซซีโนเรตุรีโกแอนออตโลจีบีโอ เฮ้ยมอนิจะทำโมโจซอซซีโนบิโอไปเช่นนี้หรอที่งาจูดีวะฮะเขาจะมาละเขาเดเกว่าเนี่ยงาจวดกาแฟเปล่าไรงาไม่ใช่เราทายสาวอุตเต็มเจฮะแต่จะคุณฮะฮิมะเกาหลีมันนี่เอาหนีบ้างเนี่ยไม่ใช่เราเราเดล่ะเอามาซีดนาวมาสอกันเนาะเนี่ยเป็นสัตว์เทวดามาสุดโทมาเทวมันใจมันซานเนี่ยฮะจุ๊ยลูกอะไรซีดนาชิไลด้าฮะน่าด่าวะฮะ เนี่ยมิชิอากางกางมังกางกางมันน่าสู้ๆท้าบีอ่ะกูรันเป็นแม่แข่งบีอ่ะเราจุ๊ยเอสโซเรียงาวันท้าบีด่าวะเก๋ๆๆสามเอ๋สามเอ๋ปีตุรีก้าตัวมีสาวจะเช็ดโชยงานนี้ตุเชียวมิชิไปแข่งท้าบีไรเด็กกามาร์อ่ะตัวงงจีบีอ่ะตัวนั้นชอบพาบีเอ็นเอาอันนี้อันนั้นเนี่ยเด่นอ่ะเนี่ยมิชิอากางไม่บ่งไหมโหเรนมันอะไรมิชิล่ะอีงาโมโกมิชิโรใจโนมิชิโรเต็มใจหิงานให้ใจเช่นตุเรียฮะ ตัวมิเชลตัวเนี่ยอายาปายาเนี่ยไปอ๋อภาษาเทวเทเลยตัวเองก็กูเองมาสานายอาทิเวเนตัวสาวสาวจีนี่ตีเลยตัวว่ายันนี่ไปอ๋อยาตาคันตโลยังลงกูจะมีแก้ไฟไม่สนไลตีเลยไปอ๋อมาแล้วมาจะเช็ดทางไลน์เนี่ยโอเค very good มาเที่ยวตัวนี่เนี่ยไปทำเอาซูมิเชลเลยอยากรู้จะมาเที่ยวยังสาวกันหน้าเว้ยจะเก็บเปล่าง่ะปูเปล่าหมอบูจะเก็บเก็บเอาหน้าว่ะนินจอย thank you ฮะ ตุรีก็ตัวพี่โอเจนัสว่าพี่โอบีโรมาก็ไปแก้ห้องซาซาเพื่อเด็กตัวอาอยาไปอาซาเยเนมาเนี่ยบลูโลชัดจัดเลยมิชิลูดามยาบ้ามันแค่บ่าวฮะไม่แทนโชนี่เบียมีตุนยาอีจวนมันแค่บีเมตุรีเชนซี่จวนการอแค่นี้เนี่ยลีฮึเราไหนเนาะตีโรเมบ้ามันแค่บูฮีกูเจนซาบีโองาจวนกับอาลงเลยฮ่าฮ่าเอาไปเราไปกันไหมเก็บเยอะบ่าวไม่ต้องมีอะไรเปย์มีอะไรเบียมีเป็นสาวที่อันนี้จีชัดจัดเลยงาเล่นนี่โอเพียงลูจีจันลูบ้าฮ่า ไอ้พี่โอลี่อะบ้ามันมาเข้าไปเนี่ยตุรีเองก็ใส่ฉันตาอีเมียตัวสิเลยไอ้เราหามยังใจเหตุผลที่เอาไปเชื่อไปเลยไหมตัวเนี่ยตุรีก็บ้ามันตัวมันจะตามมาเสร็จแต่มีอีสานเลยมาเข้าไปเนี่ยแต่เนี่ยมาจู่ๆนี่จะไปไหมที่ยังเนี่ยจะเอาไม่ยอมมาทำสิ่งเดียวเลยมาบอกแกจ้าว่าแต่เงี้ยจะไม่สวยสุรามิวแท้มันมาปงจะต้องปูไปอยู่เป้าตัวใจอย่าไปดิสเวนเลยที่วิจูดูจีหรือเพื่อตัวสายเนี่ยจะกู้กู้เงี้ยให้คนเห็นเนี่ยใส่ฉันตาบุ
ตัวเนี่ยเสียงยิ่งก็ถ้าเกิดจีมวยตายอะไรเสียงยิ่งพิเคว่าเลยง่ายว่าไม่เดียวก็มีแล้วว่าฮะตัวพี่อะไรอยู่มาช้าพี่ก็ชัดอ่ะเฮ้ยล่ะท่านเนี่ยมีอะไรจะโต้กันเนี่ยนี่กูนี่มาไม่รู้จะเวเนี่ยเอามามีชีวิตในพวกมาละเฮ้ยนี่น่าประกันสิข้อสิบเมษายนเอาพูดจะน่าบอกฮะแล้วอะไรดูมองออกมามีชีวิตสูบีอ่ะแสนจังจะขึ้นไปเสียงลูกท่านเนี่ยเสียงยังจะไม่มาเก่าละเก่าเนี่ยเฮ้ย นี่สาธารณะเนี่ยงาแบบพี่เราจุ๊ยเลยสัวเนี่ยตีเลยล่ะมันตีอยู่ป่าเลยนี่มวยนี่ล่ะมาเข้าผู้อากูงาใส่เต็มมาทุเรียนมันจะพี่ตัวไปแล้วสาเลยจูเลยมันน่าสูเฟรย์เลยสิเฮ้าล่ะไอ้วันตาเลยฮะงาเราดีอารู้ดีอารู้กว่าเว้ยแต่แม่งาจีเนี่ยไปงากุญแจวัดน่าป่ารักสัวท่านให้ไปไกลเดียวที่เราเนี่ยเลยทำเป็นสานิยาลาไปเลยมันเงียบเบาฮะนี่ไม่ได้เนี่ยเดี๋ยวเราเนี่ยยาลาไม่เนาะยิ่งจูมาไปเนาะ นี่มีบาร์อยู่นี่มันสะดวกอยู่ล่ะงาไม่สิวหรอกงาฟงสับเจ็บไปเอฟยาร์เราใส่โซนี่อ่ะบ่ไม่สิสะดาเลยจะชอบเอามาเมียกูลงมาเอาไปนี่ก้าวเฮล่าจะมาอยู่คิวไซโปเน่งาจะใส่มาปูบ่งาเซนพีนี่เล่าลงนี่ทารีบ่ฮะไม่อ่ะนี่อะไรไม่ได้ฮะตีล่ะฮึพามีอะไรอ๋อเซนพีเอล่ะบ่นี่มีบาร์อยู่เลยจะปูนี่อ่ะสิหรอนี่โอ้โหบลูพี่ว่ามันเลยฮะโอ้ตู้ช่วยมาในนี่เราใส่เงินซาร์บ่ฮะโอ้ดามยาเก้ามุมมองเพื่อนเพื่อน
tua piangnya ni apa ha? Ngaru pian nak kampo. Ba, bae, he, eh lu robe sih mle ha? Turi ga nyalung piu piu alenda zampi tua ni ekama tua dah oyi bae. Niang le ha, wapsi dah le piu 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 piane. Ngalai tu bawa bae. Rajang malu pane mi, tamai piane be tashi bae banyak supi o suya la bae ha. Niang ngau niang selong lu lu piu bae wau dek yin sai niang tui ro. Ati dia ya lima ni ten piu, ngau miao hantan niang ha. Jikalau ngaruh aku mai pergi ke sana, terus mesti jauh.
သူ့အပြောကြောင့်သူရိမှာတက်ပြင်းနေပင်ချမိတယ်သူ့လိုပဲသူရိအမေကဖုန်းမဆက်ပေမဲ့အန်တီလေးထံမှာသူရိအကြောင်းလေးကိုမင်းမြန်းစုံစမ်းနေတာကိုလည်းသူရိသိရတယ်အန်တီလေးကိုတော့သူရိတို့နှစ်ယောက်စလုံးအလုပ်လုပ်တဲ့အဆင်ပြေလို့ပြပြထားရတယ်ဒါကြောင့်လည်းအန်တီလေးကပြောင်းလဲလာတဲ့သူရိအကြောင်းလေးကိုမိမိထံမှာတတော်ဦးတင်တာဖြစ်နိုင်ပါတယ်နင်ရောနင်းမေစီကိုဖုန်းမဆက်ဘူးလားဟွန်းငါအတော်နေတော့ပြောပြ
ตัวเขาเป็นเจ้าหน้าที่ที่ดูแลเรื่องการเงินของบริษัทนี้ที่ทำให้เขาได้รับการยกย่องจากผู้บริหารที่ดีที่สุดในประเทศไทยทั้งหมดเลยเอเกย์ยุ่ยที่หามาอยู่ในแหล่งจ้างอุติเกมีบีส่วนพยายามจะเข่งกับการเงินกุยเปลี่ยนกุยบุขึ้นผิวไปเด็กที่รู้ไหมฮะทุกมารีจะมีวารีอะไรจะเชิญใจคนลงในมาว่าทุกอะไรทุกเวลีฮะเกี่ยวว่าอะไรเปลี่ยนเปลี่ยนหรือจูไม่ใช่เปล่าซาเลสซ์ไม่ใช่ยาตาลังเจเดนอร์เวย์ทับยิมบีบ่าวฮะงานนี้จะคอฟฟี่เปลี
ကျွန်တော်တို့ကတော့ဒီနေ့ကိုပြန်ပြီးလိုက်ကြတယ်။အဲဒီနောက်စားလိုက်တောင်းလိုက်တခြားဆက်မိဆက်ရရင်ရှောက်ပြလိုက်နဲ့ဘရိတ်ဖတ်စ်ဝိုင်းကစူးစူးပြပြရှိလာတယ်။အဲဒီနောက်ဘရိတ်ဖတ်စ်ပြီးသွားတဲ့အခါသူတွေကအရှိမကော်ဖီတစ်ခွက်တီဗီကြည့်ပြီးတော့အေးအေးဆေးဆေးသူကတော့သူ့သူဒီမို့မိဖို့ထဲမှာချက်ပြုတ်တဲ့တာဝန်ကိုစားပြီးဖြစ်တယ်။နားထဲမှာအိုင်ပေါ်တက်ပြီးတော့ဆေးရှိလက်
Asoria account of Yep Wow Nale Bio, Josa Shonkaya Ludari Pikabi, Atin Surata, Nita Diao Bonale Gibi, Ari Adra, Muri Matenta Robi May, a day Beshi Ludia Pikwaya Dodge Adra, 3 Dina Kevari. Mimalaga, Coco, Baluma, Mahano, Surati Lade Akaima, Manizao Dopio Bio, Quinta Wetin Biena, Eupiana Gere, Manigrea, Kankai Bio, Piat in the Lulu Pinipi, Nyaga, Egon Pin Abio, Manasso Yita to Lajo, Luaposu to Handuari, Nada Titine, Yi to Ramo, Turiga down, named Piani Omeno, Tripe Gabi Me, Dua, Dajan Kuraba, Lupian Pio Gedi, Akuro, Dajan Kulumbio, Tu Ganga in Piavi Piede, Abianote Camaro, Tamimasaro. Coffee Pamoda Dresabi, sit out below 2 8 day. Pay attendee, Ebio Dolero Matiba, 2 Pianulare Eka, Nenny Down Sony Bipia Day, Dodo, Gopuara Mataba, Togolo, Miti Gelum, Yopuni Bio, Kaunia Muna B, Tatalene, Eri Timabe, Turiga, Pianulare, Muyaboma, Santon Bio, Queenie, 2 Mine Eka, Kia Masai, Soyins or Mibare. Hey, Nini Magaula. Sorry, Duria. Tinirong at Mitsan, I'm hodo. Ara da tawa. Blue Pietal, and I got Niji to a tour. Tomaga, do now shall I yingani? We are be my son down time be all do a day. Madamada, we don't know Kanzani, I do bones and go, that he tell me to a hane. The door's only bala. Go, let it up, Uniabe. Tuma, do not pull a sense if you are pure, eh? Do a bama piano pionima. Kanka, I don't know, show me any are. ဒီတိုင်းနေလို့မရတော့ဘူးနင်စေးကန်းသွားမှဖြစ်မယ်ဘေးချင်းကလေးကပြန်ရောက်နေရလဲနေကင်းကလေးကအင်းဖြစ်ရမယ်ကဲကဲကဲနင်ထနိုင်လားစေးကန်းကဒီမင်းကြီးတက်တင်ဆေးရမှာဆိုတော့အားတင်းပြီးသွားလိုက်ပါစေးထုံးမနင်တက်တာမှာလာရှေးပဲလေးတိုက်ပြီးတော့ဝစ်စားလေးလိုက်အောင်သူမကတော်တော်လက်လက်ပဲနောက်ထဲမှာရေစလုံးတစ်လုံးနဲ့တပတ်တစ်ထည်ကိုယူလာတယ်ပြီးတော့သူ့ရှေ့ကိုချပေးတယ်သူကစိတ်မပါတပါနဲ့ပဲတ
ဖြူစုလောက်ကင်ပေးနေတယ်တဲ့သူမရဲ့ပုံစံကသူ့ကိုလောက်ကင်ပေးနေရတဲ့အတွက်ရှုတို့ရှန်တန်ရှိမနေပါဂျီနူးစရာအပြုံးနေနဲ့သမုဒ္ဒရာဆန်တဲ့အနေထားမျိုးမှလည်းရှိမနေတကယ်ကိုမောင်နှမတယောက်လို့ပေါ့ပေါ့ပါပါပဲရှိနေတယ်ရေဘက်တိုက်ပြီးဝယ်စားလဲပြည့်ရဲ့အခါသူနည်းနည်းပေါ့တယ်လို့ဖြစ်သွားတယ်ကဲနင်တယောက်တည်းသွားနိုင်လားငါလိုက်ဖို့အောင်မလားအင်းရပါတယ်ဒီမြင်ကြီးတက်တယ်မဲဟ
Shabareha. Tua, genea larate gay anna hene sure camaro, tu maga, tu, poor loneliness, re appio mune, me the sound to GPO. Gay pioba, pay me amnivane, Nima gone lusua, a sari sajana mofu, Ali dashia, we sajana, Pasajale, Pato Pyodo Baro Damalanga, don't be me. Nivazi ha, Niletanigo Bemelara, a mashia besawa me. Tapi Pasajale, Tata sent you pio biamla, Tata musa me samla. Musa, we met in a musa libe salame ha. Oh, I knew Anare. Dining out to demand the barre, Paloma, come at Tanaloba,
Nong ni jayin bati ne pian chet zui ba me, no? Tu ma ga tu o mien saong ta chet lan to re. Eri mien saong li ya kababo ma shi ye. Tu mien bu tam ya mien saong li de ma la zong mien saong ta ku lo temi ye. Di zi kaayin ma piyo za ma ne ha. Shari ngale kao suwe piyo tao to me. Ni mo lo jata miu san li lo bi me di la. Nya ba saayin o kwe ga to de shi ye pa mo le shi ye. Ke taro si yan toa. Ni o si tu bi me tene. Si tu ma la solution. O tu ke no cha la. ตัวมาก็มาเที่ยวหลุดจุดๆมาไปเหรอตัวอ่ะรอเช่นนี้มาหนุ่ยช่วยสิเนี่ยจีนูตัวใหญ่ดิจะเก็บว่าที่เราพยายามจะทำอยู่ตัวมาเสียช้าเกินไหมลูกมันยังเล่นเก็บเอาว่าสีทุกข์มาเจ้าเดียวค่ะงี้ยาสูสีทุกข์ไม่สวยแบบนี้อ่ะมันเลยไอ้ที่กูพยายามดูมันเนี่ยตัวจะสีกันลุ่มๆเลยไหมกูจะลุ่มได้ไม่สิเดียวตัวอ่ะพยายามจะเช็ดเสียไปเหรอจะกลับไปงั้นเอาเท้ากูเส้นละเกลี่ยเลี้ยงเอาพี่เจนเส้นละยานี่ไปเหรอตัวอ่ะบอกมาสีห
သူနဲ့မြမန်းတမ်းမိနေတဲ့ဆရာဝန်ကညီလေးမျိုးသမီးရောနေကောင်းနဲ့မလားလို့မေးတဲ့အခါမှာတော့သူမသူမရဲ့မျက်နှာကိုပြင်းပြင်းပြီးတော့ဖျက်ခနဲရည်ချင်သွားတယ်။စီကန်းကိုဘာမလာတာပဲတော်သေးရဲ့လို့အောင်းမိရတယ်။စီးထိုးရမယ်နော်ညီလေး။မနှက်ပြန်တရက်လောက်တော့ off ယူပြီးတော့နားလိုက်ပေါ့။တောက်စီးရမနှက်ပြန်တရက်စာအထီကိုပေးလိုက်မယ်။ရေတော့မချိုးနဲ့နားဖို့လိုတယ်ဟုတ်ပြီနော်။ဟုတ်ကဲ့။အမျိုးသမီးရောပြန်မရောက်သေးဘူးနဲ့တူတယ်။နှစ်ယောက်စလုံးအလုံးလုံးကြရတယ်နဲ့တူတယ်ဟုတ်လား။ဟုတ်သူကဆောက်လုပ်ရေးကုမ္ပဏီတစ်ခုမှလုပ်ပါတယ်။အော်အေးကောင်းပါရဲ့အကူညီလိုတာရှိရင်လည်းပြောပေါ့ဘာအကူညီလိုရင်ပြောခိုင်းတာလည်းတော့မသိပါသူကတော့ဆေးထိုးအပ်မြင်ကလေးကအတံမထွက်နိုင်တော့ပါတင်မောက်အန်ဆိုင်လိုက်တဲ့အချိန်မှာတော့ခေါင်းအုံးစားကိုကင်ပြီးတော့ရှုံမဲ့သွားရတယ်ဆရာဝန်ကသူ့ပုံစံကိုကြည့်ပြီးတော့တဟားအော်ကြီးပါတော့တယ်ညီလေးဆေးထိုးထားတဲ့နားကိုခြေရမှာနော်အေးတင်မောက်ကိုခန့်နာလေးခြေပြီးမိမကိုတော့ခေါ်လာခဲ့တာမဟုတ်ဘူးကွာခြေခိုင်းရအောင်လို့ဒီရွေးချာမှာဆေးထိုးတာကိုကြောက်နေရတယ်လို့သူကတော့ရှုံ့မဲ့ပြီးတော့ဘာမှပြန်မပြောနိုင်မှနှစ်ရက်စာတောက်ဆေးယူပြီးတော့အပေါ်ထက်ကိုပြန်တက်လာတဲ့အချိန်မှာသူရီကသူ့အတွက်မျိုးစံတပကံကိုအစင်သစ်လှုပ်ပေးပြီးသားဖြစ်လို့နေတယ်။ချက်သားမြင်လေးတွေနဲ့ချက်သွန်ဖြူအနံ့လေးတင်းနေတဲ့မျိုးစံပူပူလေးကသူ့ရဲ့အစာအိမ်ကိုလှုပ်ဆောင်နေပါတယ်။မျိုးစံပကံပြီးမှဆေးတောက်ဖို့ကော်ဖီတစ်ခွက်သူကသူရီကိုကျေးဇူးတင်စွာပြုံးကြည့်လိုက်ပြီးမှသူမကသူ့ကိုမေးဆက်ပြပြီးတော့ဘာဖြစ်တာလဲလဲဆေးထိုးပေးလိုက်တာလား။ဖျားတာပါအေးပတ်သွားတာပေါ့မနှက်ပြန်တရက်တော့နားရမယ်ပြောတယ်အေးလေနားလိုက်ပေါ့ခေမြူဇွန်လေးပူလုံးတောက်လိုက်အောင်နေရောမတောက်ဘူးလားခေါက်ဆွဲပြုတ်တောက်မယ်ဆိုတောက်မှာပါရေတောင်မချိုးရသေးဘူးပြီးမှပေါ့ဟာခေနေရနေစားစရာရှိရစားသူမကသူ့ကိုမြူဇွန်တပကံနဲ့ထားသွားပြီးတော့ထွက်သွားတယ်သူကမြူဇွန်တစုံတောက်လိုက်ခြင်းမှာတော့နူးညံ့ကောင်းမွန်တဲ့အရာတာကိုခံစားရတယ်ဘိုက်ကလည်းစားအရာတာလည်းရှိရကြောင့်မြူဇွန်တပကံကပြိုက်ခနဲကုန်သွားတယ်သူကကုံသွားတဲ့အခါမှာသူမအေးချိုးပြီးတော့မိဖို့ကန်ထဲကိုဝင်လာတယ်။ဇပင်းလေးကိုညက်ကလေးတစ်ခုနဲ့ခောက်တင်ပြီးတော့တီရှပ်ပွပွားတစ်ထည်3 quarter ဘာမီတိုတစ်ထည်ကိုဝတ်ဆင်ထားတဲ့သူမပုံစံကပေါ်ပါပြီးတော့လှလန့်နေတယ်။ကောင်းမကောင်းတော့မေးစရာမလိုတော့နဲ့တူတယ်။ပကံကိုကြည့်ရနဲ့သိရဲ။အေးစားလို့တော်ကောင်းနေဟ။ဟုတ်လားတော်သေးရပေါ့။ကဲစေးတောင်းလေ။သူကသူမကိုပြုံးပြီးတော့ဒိုးဒိတ်စွာခေါ်မိတယ်။သူ့ရဲ့ခေါ်တဲ့ကြောင့်သူမမျက်လုံးဝင်ပြီးတော့ကြည့်လာပါတယ်။သူရီนี่โอ๋งาเจซุติมาเลยฮะหึบาด้วยเลยอ๋ออัสสะอะยะยาด้วยบ่ไม่รู้บ่าวเนนตาโกโกโกกิยุไซบาตุรีบาเลยฮะပြောมาဖြစ်ပြောပါလားဘာလို့နာမည်ကိုပဲခဏခဏခေါ်နေရလဲရှေ့တပတ်ဆိုရင်ဒီတိုက်ခန်းကိုငားထားတာ6လပြည့်ပြီตุรีအဲ့ဒါနင်ဘယ်လိုလုပ်มาလဲယင်သူ့အပြောကြောင့်သူမတစ်ချက်တွေ့ဝေသွားတယ်ပြီးတော့သူ့ကိုစူးကနေကြည့်ပြီးတော့နင်ရောဘယ်လိုလုပ်ချင်လို့လဲငါကဘယ်လိုလုပ်ရမှာလဲဒါ ਉਹ ပဲဆက်ငားมาပေါ့မသိပါဘူးငါအနေများဒီကပြောင်းသွားခြင်းနဲ့စိတ်ရှိနေမလားလို့မရှိပါဘူးသူမကအဲ့ဒီစကားကိုလှုပ်ခနဲထွက်သွားပြီးတော့မှမလုံတလုံနဲ့သူ့ကိုမျက်လုံးဆွေးကြည့်တယ်။သူကအဲ့ဒီအကြည့်ကိုမသိချင်ဟန်ဆောင်လိုက်ပါတယ်။နှစ်ယောက်စလုံးကခေတ္တတိတ်ဆိတ်နေကြပြီးတော့မှသူကလဲချောင်းတစ်ချက်ရှင်းကဒါဆိုဒီမှာပဲဆက်နေမယ်ပေါ့။နေမနေချင်းလဲသွားလေ။ဟွန်းဟွန်းငါကဒီမှာပဲနေဖို့ဆုံးဖြတ်လိုက်ပြီ။ဘာလဲနင့်အချက်လေးငားပေးထားတဲ့အခန်းမို့လို့လား။မဟုတ်ပါဘူးဟာအဲ့ဒါကြီးခေါင်းထဲမှာတော့မရှိတော့အရင်တော့သူတို့ကိုလက်တုံးပြန်မယ်ဘာဖြစ်တယ်ညာဖြစ်တယ်စိတ်ကူးခဲ့ပေမဲ့ဘယ်နှမှာသွားရှာမယ်တော့မသိဘူးဟာကိုဘဝကိုတိုးတက်အောင်လုပ်ဖို့အတိတ်ပဲရှိအောင်လုပ်ဖို့ပဲစူးစမ်းတော့တယ်တကယ်ပြောတာ
သူတို့သတိတောင်မရတော့ဘူးတခါတလေငါဘဝအမှန်အတောင်မိနေတဲ့အထိဒီဘဝတက်လေထဲမှာငါပြောနေပြီနင်တော့မသိဘူးသူ့အပြောကိုသူမကဘာမှတော့ပြန်မပြောပါဘူးဟုတ်လေငါလည်းနင်နဲ့နေရတာပြောပါတယ်လို့တော့ဖွင့်ပြောမှာမဟုတ်ပါဒါဆိုရင်ငါနေကောင်းတာနဲ့နောက်ထပ်6လစာပတ်စံသွားသွင်းလိုက်တော့မယ်နော်အေးနောက်နေ့ကျလို့ရှိရင်နင်ကို3လစာပတ်စံပေးပါမယ်ဟွာလေနင်စီမှာတိတ်မပေါ်ရင်လည်းရပါတယ်နင်လိုတာသုံးလို့ရအောင်တင်ထားလိုက်ပါငါစီမှာရှိပါသေးတယ်မလိုပါဘူးအဲ့လောက်တော့ငါပြီးနိုင်ပါသေးရဲ့နေရာလဲအခုထိမာနအောင်မလျှော့သေးဘူးနော်မလျှော့တာမဟုတ်ပါဘူးဟာငါမှလည်းရှိပါရဲ့ငါလည်းတိတ်ပြီးတော့သုံးဆွဲရမှာမဟုတ်တာဟုတ်လေဒါဆိုလည်းပြီးရပဲငါကနေများသုံးစရာလုံးနေမလားလို့ပါโอเคโอเคခေခေနေခေါက်ဆွဲပြုတ်မှာမလားပြုတ်စားတော့လေငါ TV ကြည့်လိုက်အောင်မယ်သူမကခေါင်းတစ်ချက်ညှိပ်ပြီးတော့ထိုင်နေရာကနေထားရတဲ့သူကသူမကိုကျေးဇူးတင်ကြောင်းထပ်ပြောချင်မိမယ်။တိတ်အကဲပို့ရကြနေမှာဆိုတော့ကြောင့်ထပ်မပြောမိတော့ပါ။သူက MRTV5 ကိုဖွင့်ထားရင်းကနေလေးပြူရဲ့တန်ရုံးစင်တချင်းကိုနားထောင်ရင်းနဲ့အတွေးတွေကလွှဲမျောခံစားမိတယ်။တန်ရုံးစင်ဆိုတာဖျက်ဖို့ခက်တယ်တဲ့။လေးပြူကတန်ရုံးစင်ဆိုတဲ့စကားလုံးလေးကိုထက်ခါထက်ခါနက်နက်ဆိုင်ဆိုင်အော်ဆိုနေတယ်။တန်ရုံးစင်ဟာစကားလုံးအပြင်အချစ်ထက်စားလုံးတစ်လုံးသာပို့ပေးမယ်။အတိန်နဲ့ကတော့အများကြီးကွာရလို့ထင်မိတယ်။ပြက်တောက်တိုင်းလည်းဖျက်ဖို့ခက်တယ်။ဒါဟာတန်ရုံးစင်လို့သူသိပါတယ်သူရီကရုံးစင်ကနေအချိန်မှာမင်းဘလောက်ဖုန်းခေါ်လိုက်တယ်သူဘာများစားချင်တယ်လဲလို့လမ်းမိတာဖြစ်တယ်စားချင်တာတခုခုရှိရင်တော့မျိုးရီကတခါရဲဝယ်သွားမယ်ဆိုတဲ့အစီအစဉ်နဲ့ဖြစ်တယ်ဖုန်းတံမြည်ပြီးတိတ်မကြခင်မှာပဲသူကဖုန်းဖွင့်ကင်တယ်မင်းဘလောက်ငါမျိုးရီကနေဆက်နေရနင်ဘာများစားမလဲလို့လမ်းမိတာဘာစားချင်လဲငါဘာဝယ်ခဲ့ရမလဲရပါတယ်ဟာဖေးမြောင်းနေစမှာနဲ့ဟာညောင်းနနာလီတန်နဲ့ဘယ်လိုလဲနေကောင်းတယ်မလားသူကသူရဲ့စောင့်ကြည့်အောင်ကြည့်အမေကိုတဟားနဲ့អော်ကြည့်ပါတယ်လေးတန်းတော့ဓက်လိုက်တယ်ကျင်နိုင်လို့ပြောတာတိလားကဲကဲကဲအချိန်မရှိဘူးမင်းသားဘာစားမလဲပြောငါဝယ်ခဲ့မလို့ကြီးဦးတော့တောက်ချင်တယ်โอเคတောက်ရစိမ့်မယ်ဒါပဲနော်သူရိကဖုန်းပိတ်လိုက်ပြီးတော့ရုံးဟာဖယ်ရီကိုကြီးဦးဆိုင်ရှိမှခြောက်ခိုင်းလိုက်တယ်စောင့်တော့မစောင့်ခိုင်းတော့ပါတခြားဝန်ထမ်းတွေလည်းပါတာကြောင့်သူသူကိုကိုအင်းကိုအစိုးရောက်လို့ကြတာဖြစ်တာကြောင့်ကိုအတွက်လည်းဘသူ့မှာဒုက္ခမပေးလို့တော့ပါအရင်စိတ်နဲ့အများကြီးပြောင်းလဲခြားနားသွားပြီဖြစ်တဲ့သူရီကလူတွေကိုကိုချင်းစာစိတ်နဲ့ဆက်ဆံတက်ပြီဖြစ်တယ်။သူရီကစိတ်ကန်းသာလန်းက YKKO မှာကြီးအိုးနှစ်ပွဲဝင်ပြီးတော့ဝယ်လိုက်တယ်။ပြီးတော့တက္ကစီငါးပြီးတော့အင်ကိုပြန်လာခဲ့တယ်။တက္ကစီသမားကိုကားကရှင်ပေးပြီးရတော့အင်ပေါ်တက်မယ်အလုံးမှာတော့တစုံတစ်ယောက်ကသူရီရဲ့လက်ကိုအနောက်ကနေဖမ်းဆွဲခြင်းခံလိုက်ရတယ်။သူရီကဘာဘာလေးဆိုပြီးတော့နောက်ကိုလှည့်ကြည့်လိုက်တဲ့အခါမှာတော့ပါးစပ်အဟောင်းသားပွင့်အောင်အံ့ဩသွားရတယ်။မမေဟေးကို့အမေကိုတော့မှတ်မိတာပဲသူရီကကို့အမေကိုကြက်တီတီပြီးတော့ကြောင်ကြည့်နေပြီးဘာပြောရမှန်းလည်းမသိပါမိမိနဲ့အတူပါလာတဲ့သူရီကတော့အန်တီလေးဖြစ်ပြီးနောက်ထပ်အန်တီကြီးတယောက်ကိုတော့သူရီမသိပါသို့တော့မြင်လိုက်တာနဲ့မိမိလိုပဲကြွယ်ဝပြီးတော့အထက်တန်းကျနေတဲ့ပုံစံနဲ့အချိန်ဝါတစ်ခုရှိတဲ့အဲ့ဒီအန်တီကြီးကိုကြည့်ပြီးတော့သူရီရဲ့စတ္ထမအာယုန်ဒီမှာလိုချလာပါရဲ့သူရီကိုစိတ်ဝင်တစားအကဲခတ်နေတဲ့မျက်လုံးနဲ့နှစ်လိုပဲရိပ်ရောင်နေတဲ့ကြည့်နေတဲ့မျက်လုံးနဲ့ဖျားဖျားဒီမိမကြီးကဟဲ့အိမ်မော်တက်မှာမလားတက်လေဟိုဟိုမေမေတို့ကငါတို့ကညီးစီကိုလာတာလေလက်ထက်ကပါရည်လဲဒီလိုပဲဝယ်စားနေကြတာပေါ့ဟုတ်လားဟွန်းဒါကြီးအိုးတွေပါမင်းဘလနေမကောင်းလို့စားချင်တယ်ဆိုလို့မျိုးရေကဝယ်လာပေးတာဟမ်ဒါနေမကောင်းဟုတ်လားဘာဖြစ်လို့လဲဒီတော့မှသူတွေကအဲ့ဒီအန်တီဂျီဘသူဆိုတာကိုချက်ချင်းသဘောပေါက်သွားတော့တာဖြစ်တယ်။ပြီးတော့ချက်ချင်းလည်းပဲစိတ်ပြက်လက်ပြက်ဖြစ်သွားရတယ်။ဇလန်းကြီးကတော့ရှုပ်ထွေးတော့မယ်ဆိုတာအလိုလိုကိုသိမြင်လို့လာတယ်။အေးမိတာပါအန်တီရိုးရိုးပဲဖြားတာပါ။သူ့အမေကြီးကသူ့သားကိုချစ်ခင်စွာပြုစုယူရနေတယ်လို့အထင်နဲ့သူရီကိုကျန်နာစွာကြည့်တယ်။သူရီကအဲ့ဒီအကြည့်တွေကြောင့်စိတ်အိုက်လို့လာတယ်။လေကားကိုတက်ရလန်းတရှောင်းမှာသူရီနောက်ကိုမိမကြီးတုံယောက်ကကပ်ပါလာတယ်။အခန်းရှိကိုရောက်တဲ့အခါမှာအထင်းမှမင်းဗလာရှိရာကြောင့်သူရိကဘဲတီးလိုက်တယ်။သူရိလာပြီးအထင်းနဲ့မင်းဗလာကကျွန်းတကားကိုဆွဲဖွင့်ပြီးတော့တန်တကားတော့ကိုကန်ပီးရင်နဲ့နောက်ခလူတွေကိုလည်းမမြင်မဲနဲ့အက်ရှင်ဖောက်ပါရီ။ဒေါ်သူရိပြန်လာပြီပေါ့။တတအတွက်ကြေးဥပါရယ်နော်။သူ့အပြောကိုသူရိကအရင်လိုမရည်နိုင်ပါ။သူကလည်းတကားဖွင့်သွားတော့မှပဲနောက်ခဘသူတွေလဲဆိုတာကိုမြင်သွားတယ်။ဟာမမေးဆိုတဲ့အတန်ကြီးကအကြေးထွက်လာတယ်။သူရီကသူ့ကိုတော့စိတ်ကုံစွာနဲ့ဘာမှမပြောတော့ဘဲနဲ့ကြီးဦးထုတ်တွေကိုကင်ပြီးတော့မိဘကြောင့်လည်းတန်းဝင်လာခဲ့တယ်။သို့တော့ကြာကြာမနေရပါသူရီအမေကခေါ်လာကြောင်းအရှိကိုပြန်ထွက်လာခဲ့ရတယ်။ဟိုတယောက်ကတော့သူ့အမေရှိမှငိုရမလို့ရှိရမလို့မျက်နှာချမျိုးနဲ့ရှိနေတယ်။သူရီအမေကသူရီကိုတစ်ချက်ကြည့်ပြီးတော့"ကဲထိုင်စမ်းမအောင်နင်တို့နှစ်ယောက်ကိုဒီတိုင်းထားလို့တော့မဖြစ်တော့ဘူး"ဆိုပြီးတော့လာတာ။သူရီဒါကမင်းမလားရဲ့အမေလေ။ဟုတ်ကဲ့သူရီအတန်ကညောင်နာနာနဲ့ထွက်လာတယ်။မ
มีมีอาตุริโอเมียสังจะเช็ดทูจีบีอ่ะคู่เราสูบบ่าวอาจารย์ล็อกกับอาจารย์ตัวตีตัวเอาไปตุริหนีพี่อารอนิโอซีซูโรเมแต่แม่งาพยาพยาลูซีจอบีนีวาบีที่เราเชื่อสบีกังอามุมสับอยู่จูซาตัวไปหรอแล้วเพื่อนสาวอาทิตย์อาทิตย์มีจะยาวเทียบไปมวยทาระมาเลยมาจะข้ามไม่สู้เลยมีเรียบจะมาทานเอา กูรู้ในยาสลงว่าเล่าลูกพี่อ๋อแค่เนี้ยเองเหรอที่ช่างทาราชี้จูบอะไรไอ้รอที่มาเล่นในบุ๋มเส้นสานี่รอไม่รู้ในยาโก้ข้างหน้าหน้ามิงลาสังบีพี่อ๋อกูมีวัยเล่าเทมาเว้ยสนใจแต่แม่จูซานจะไปอ๋อเขาบีละเช่เดี๋ยวไอ้ลูกอเมริกันก็ในยาสลงแทงงานในช่อตลาดเทปพี่อ๋อตัวตุรีอ๋อที่เอาเงินเอาที่เอาจีมีดีในยาสลงเงินอะไรก็ตัวไม่ชีโร่สุราโร่จีดูเช่นเช่นที่จ้าไปเฮ้มาพิจารณาโอ้ถ้าในนู้นเว้นตามไอ้กิสามเขาบูละ แอนดี้เลี้ยงตัวนี้เอาสลงกูแค่เสียงเงาเด้ตัวก็ตัวเรียนยังไงยังไงกี่ปีอ๋อโอ้โหโหเลยไหมใช่ไหมตาตาโรดีใจเลยสิบปีไปหึป้าสิบปีอะไรเขาไปไหมที่เจ้าเรามาเมืองลาเล่แค่เงินนำมาสร้างเจ้าหน้าวิวปีอ๋อตัวเรียนเลยคนเลยมันลบไปเนี่ยตัวเรียนเป็นไงตัวเรียนชีวะสิที่มาเป็นนี่อะไรสิบปีไปที่มาเป็นเพราะว่าเอาเช่นไซน่าเก่ามาเลยตัวเรียนเป็นมาไล่ปีอะไรสิเนี่ยเฮ้ ตุรีเมจันนี่เฮ้สวยแต่ทว่าอะไรเอ็งมาตัวเลวเหมือนเจ้าวายเขาไปแอนดี้จันนโรดีมาเวสินตีไปทีนี้อาลีอาจันนโรดูแต่ทว่าสมมาเวเพราะว่าเอาหน้าเลยตัวเลยเอามีลีบอบยาแต่จะเอาดีมาเวนี่นี่นี่สิไอ้ใจเมสันนี่พี่อาซีพี่ไม่ไล่พี่อาซีเนี่ยตัวพี่อาจารย์ตุรีดูอเมริกาจะยังไม่น่าจะยังจีจารีพี่อาเขาเดียวตัวตัวขายยังพี่อ่ะมันเลยได้แบบไม่เชื่อเฮ้เขาเดียวไม่ตุรีนี่ตัวบอลจะคู่เนี่ยจริงปิ้งนี่เนี่ย นี่เราชนะเราไปด้วยอะไรงั้นเราไม่ตีอะไรเราท้าอะไรดอกคู่นี้เราชนะเราไปไม่รู้ไหนเนาะนี่เอาสโลว์มิงลาสังไปไหมมีว่าอะไรเองมาทะเลสิเนียไหมมีว่าอะไรเราเทมาอูจิยาไหมและชีเราเนี่ยเราเดียร์ทว่าพี่อ่อนยุโรปีเรียเลยที่จะพอใจไหมลูจิเรียสันเอาที่จะเข้ามาเพียรชนะวันเนาะที่ซีซันไอเมสซี่จะไหมป้ามันยังไม่เสร็จมากูเนี่ยยังรู้เลยไม่เอาเขาเจ้าตา ไม่รู้อารมณ์ยี่ปีไม่รู้เราชนะอะไรเราปีที่ที่เขาไม่ว่าเรียนสนาอุตสาหกรรมสินค้าหรอไม่รู้อภิเรียอะไรเลยเลยเนี่ยน้าชาลุยาเราไม่รู้อากูหาไม่รู้กูแรงเลี้ยงหันเรียสโลไม่รู้อภิเรียอะไรจีจีบิบิบขึ้นอยู่ไรจ้าลูจิโอน่าจะเจ๋งเสียงยาวน่ะมาเล่าชินจาวันเนี่ยเฮ้มาหอบูไม่มีโอ้จันนโรไม่รู้สินาวน้าเลยบาร์เอ้ตาจะไปเมลีตัวสามพี่อ๋อจะตาเจ้าตัวยี่เมียนาวจีเร ตัวสามพี่อ๋อจะตาเจ้าตัวยี่เมียนาวจีเร่ไปรู้สั่งเราจำเลยสุดเลยตัวบ่าวอ่ะเจนี่รีก้ายูดีเอจียินสั่งอะไรอาบจะตาเจ้าตัวยี่เล่ไปแล้วลุล่วยมาไม่ตีบ่าวเป็นธรรมดาที่ว่าในการนั้นมีดีอันยังมีสิ่งเล่ามาปีอ๋อตัวยี่รู้กันงานเจนี่ไปเลยจ้าเลยตัวที่พี่ยังหาอแมนส่วนเนาะตัวตัวยี่บ้ากันงานมาเลยแต่เกี่ยวกับเพื่อนส่วนสับบางแก่ไหมอากูรอสามมาเลยเต็มเชื่อเชื่อพี่ยังมาเลยสิ่งที่มึงเว้นสุราลูกพี่นี่เลย ถ้าพี่แม่พาพี่เลยจะไม่พี่อยากไปพี่อ้อมนี่เนาะไม่รู้ยาร่าจะเนี่ยมาพี่ดิวอากูมาเช่าลาไปสิเดียตุ้มยาริสุจะเนี่ยเราไม่รู้มาเมืองลาสานายดังชีเอเกอไอรอลล์ล้อเสียดียาในพี่อ้อมบุษย์เจนอ่ะเป็นมาในจันเลยพี่อ้อโอ้โหโหเลยตัวอาพาพี่อ้อมมันตีสอนเนี่ยเชิงเอาในเอกามาตุรีก้าแค่ตัวเป็นเวียนพี่อ้อมเป็นไรจ่อเลยตุรีก้าสองพี่จะจะคู่ชาวบุเป็นรองอามาจุยมันนี่แกตัวพี่พี่ที่จะเข้ามาเลยพี่พี่จะตาเวสองพี่จะชาวบุ
ตัวรีน่าเลยมีบ้าเรื่องบางสิ่งตัวบิสมาร์โรที่เกี่ยวกับฮะคุกคุรายมาเชื่อเรื่องเวมาแข่งสอยปีมาไม่เข้าตัวอุสระกูที่จะสอนตีลูกนี่เลยที่ลูกชิวายมันมีตัวเนี่ยตัวรีเนี่ยก็เล่าทั้งหมดเพื่อมาไม่เข้าบ้างที่แกนั้นพูดว่าตัวรีรู้ว่าพ่อไม่ใส่หมาฮึบ้าลูกเฮ้บ้าพูดว่าเรา ตุรีเอพยอาลงกับเลนจานเนจีไรตัวเลตุรีก็แอนออร์เรนเนตานเนลจีเรตุรีก็ตะโกว่าชูไลปีโอจะส่งตะคุ่งส่งเพชรชาชาเนเนตานเนกังเดชเซปีโอเฮาปารีมิมิตุรีโดนิโอกาตะเกโรพามันไซมาวแกนดูจูบีบวาตุรีบาตุรีคุยอะไรมาพีพีเขียวตุรีโดตุรีโดยิซาริยาไปลงโลกตัวอาวาแต่เมนตะแต่ยงมาบีโอจะลูกปงเซนพียงอควัชาบีโอซีเซนตัวอา ตุรีเสียภาษาเนี่ยตุเสียภาษาเนี่ยไอเนี่ยก็เล่นตัวอะไรวะเฮ้ตุรีบารีพี่คนนี้อะไรเอ็มแมนี่ว่าไม่มีตุรีไปตัวอะไรตัวคาริโอตุรีรู้ค่าซีบีโอแข่งกันอะไรตุรีที่ชาร์ทบีโอเชียนพี่ว่าไหมตุรีก็อภิษฎเนี่ยสั่งส่งลิเบเลียงเชียนพี่อะไรเจตุรีพี่คนนี้เสียงจุ๊มาเมมเบอร์ลาเลยบีโอจะเนี่ยต้องยอมกับตุรีก็จะช้ากว่าอะไรจู่ๆมาจะยอมตัดไปไม่จำมาแค่แสดงงี้จีจ้าเอ ตุรีเยสก้าอาศัยมาโรแค่ไหนมาอาจจะแต่เรามาไม่ใช่อย่างที่สิ่งตัวเองตุรีก็ไม่เป็นเราจะเชื่อที่เจนซีดีกูทูเวทินโจทายาเร่
ตุรีเมย์เนี่ยเมมเบอร์ไลน์อเมริกาจะยังในเดียวจีบีอ๋อพาพี่ว่ามันไม่ติดเช่นนี้ปีอ๋อตุรีอเมริกาเสียชีวิตไปปงสันเนี่ยถ้าส่วนนี้ว่าคือภาษาเราจะมาเลยไม่รู้ทำอะไรกันส่วนเพื่อเช่นที่เดิมอยู่สันนี้จะมาเลยฮะตุรีนี่อ่ะเมย์เลยนี่จะนี่เป็นว่าจะเปล่าอย่างนี้นานในวิเลสเราด้วยมีอะไรเข้ามาส่งเลยจะเล่าไม่อะไรไม่ตุรีจะเล่าทำไม่อะไร ตุรีเมย์ก็ตุรีจะช่วยโจมยาพิเศษส่วนเนี่ยตุรีก็งูอยู่ไปอยู่ทุยใหญ่ใจเอกามาตุรีก็ไม่ยิ่งเว้นเนี่ยแอนจีบีโอแค่ไหนไม่ช่างเพียงไม่บ้างตุรีเมย์ก็รอดอดาช่วยเนี่ยตุรีก็อายาไปอยู่ทุยใหญ่ลงนี่เลยแอนดีเลียเลยเสียชีวิตทุยเนี่ยบ้ามาเว้นไม่เปล่าบ้างเมมเบอร์ไลน์เมย์ยาเลยตุรีรู้ตามินิอากูจีบีโอบ้าเราอย่างมันติดเช่นนี้บ้างยาเลยตุรีก็ไปอายาแล้วมันติดเว้นเนี่ยสิ่งเดียวจ้าลูซเซนเนี่ยยูรู้ก
ရေးကန်ကြမှာကဘလို့ဆက်လာအောင်မလဲတော့မပြောတတ်ပါပရိသတ်များရှင်ဒီလိုနဲ့တနေ့ခန့်ကြာတဲ့အခါမှာတော့သူရိဒေါ်သူရိကလေးငုံနေပြီလာအောင်မလုပ်နေရလဲမပြီးတော့ဘူးလားမင်းမလားကလာသားအွယ်ကလေးငယ်လေးကိုချီပိုးပြီးတော့သူရိကိုတကြောကြောအော်ခေါ်နေပြီမဲ့သူရိကအဖက်တာမလုပ်ပါမန်တီကုံရှိမှအလားပြင်လို့ကောင်းစေပါအမြင်မတော်တဲ့ဆီယာမကသာကလေးကိုသူ့လက်ထဲမှာရွှေ့ပြောင်းပြီးတော့ယူသွားတယ်။သူကစိတ်တူတူနဲ့သူရီအလားပြင်နေရမှန်တင်ကုန်ရှိကိုရောက်သွားတဲ့အခါမရွှေ့ချောကမျက်နှာကိုပြင်ဆင်ချေသားလို့ကောင်းလုံးမှာမျက်တောင်မွေးရီကိုတပြက်စီးတက်ထားသလိုကော့လို့ကောင်းနေတုံးမှာ။ဟေးအဲ့လောက်လေအလားပြင်နေနဲ့မင်းကိုမင်းအပြိုလေးများမှတ်နေလား။ကလေးဒီလောက်ငုံနေရတော့တစ်ချက်လေးမှလဲကြည့်ဖို့မရဘူး။ဘာအမေလဲ။ဘာမိခင်စိတ်ထဲမှာမရှိရဲ့အမေ။အဟောင်းမနေပါစက်ကိုပိတ်ထားနော်။ဒီကလေးကဘယ်သူလိုချင်လုံးလုံးမွေးထားရတဲ့ကလေးလဲ။မွေးရုံလေးပဲမွေးပြီးပါကျန်တာဘာမှတာဝန်ယူစံမလိုပါဘူးလို့အာမဘန်းဒီတွေခံပြီးတော့မွေးခိုင်းတာဘာသူလဲဟွငါကငါဆိုဒီအသက်ရွယ်နဲ့ကလေးယူဖို့အဝေးနောက်ထပ်9နှစ်လောက်နေမှမွေးဖို့စဉ်းစားထားတာနင်းသားမနေနိုင်မထိုင်နိုင်ဘာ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 ငါမနေနိုင်မထိုင်နိုင်ဖြစ်ရမှာလဲဟုတ်တယ်လေနေမယ်ကလေးအဖေနဲ့နန်းထိုးဖြစ်ချင်နေရအခုမှလာပြီးတော့ငါ့ကိုဘာမှဖြစ်တယ်မနေနဲ့ငါကအသက်နဲ့ရှင်ပြီးတော့မွေးထားတာဟဲ့ဟိုမှာကလေးအတွက်ဆရာမလည်းရှိရတဲ့နဲ့အလကား over တနေ့ဖြော်နေရဲ့ဟွဘာမဝင်လိုက်တာမင်းမလားကမိဂါရွယ်ကပြောနေတဲ့သူရီကိုကြည့်ပြီးတော့ဟိုးဆတွေတုန်းကလိုပဲအမြင်ကပ်လာတယ်။မူလချင်းတွေကသူရီရဲ့စိတ်တွေကိုငကူမူလအတိုင်းပဲပြန်ဖြစ်သွားစေသလားတော့မပြောတတ်ပါ။မရှိတဲ့ဘဝမှာနှစ်ယောက်အတူတူနေလာခဲ့စဉ်တုန်းကတယောက်ကိုတယောက်ကိုချင်းစာစိနဲ့မြစ်တာတရားထားနိုင်ခဲ့တယ်။အဲ့ဒီမြစ်တာတရားကြောင့်ပဲသူတို့အချင်းချင်းပေါင်းပတ်ဖြစ်ခဲ့ကြတာဖြစ်တယ်။မထူးတော့တဲ့အခြေအနေတစ်ခုအတွက်ရှေးဆက်တိုးဖြစ်ခဲ့ကြတာမျိုးမဟုတ်ဘဲနဲ့တယောက်နဲ့တယောက်တန်ရုံးစဉ်ရှိနေကြတယ်ဆိုတာသိကြတာကြောင့်သူတို့အမေရိစီစဉ်တာကိုနာခံခဲ့ကြခြင်းဖြစ်တယ်။အထူးသဖြင့်သူရီချမ်းစိတ်ဆိုတဲ့ကောင်မလေးရဲ့ဘဝကိုစာနာနားလည်လို့ဖြစ်တယ်။မိန်းကလေးဖြစ်တဲ့သူရီရဲ့ဘဝကိုတခုလက်ဆိုတဲ့အမဲဆက်ဆွန့်ထင်းသွားတာမျိုးမလိုလားခဲ့ပါ။သူကိုယ်တိုင်လည်းခိုင်မာတဲ့ဘဝတစ်ခုကိုအတီတကျအခြေချလိုပြီးဖြစ်တယ်။အစစအရာရာပြည့်စုံနေပြီလို့မျှော်လင့်ထားတဲ့အိမ်တော်ကြီးကထင်သလောက်တော့မဟုတ်ခဲ့ပါ။သူရီဟာငွေကြေးတန်ဖိုးကိုတည်မြင်ပြီးတော့အလုပ်ကိုအပိုးချိုးချိုးနဲ့ဆွန့်ဆွန့်တမန်လုပ်ပြီးမှသူ့အပေါ်မှာတော့လင်းယောင်ကြားတယောက်ရဲ့လို့သဘောမထားဘဲနဲ့တင်ငယ်ချင်းတယောက်လို့သဘောထားဆဲဖြစ်တယ်။စိတ်မထင်ရင်လည်းမထင်သလိုအော်ဟစ်တဲ့စမြေပါ။ဗီဇာဆိုတာဖြောင်းနိုင်ခဲ့တယ်ဆိုတဲ့အဆိုကိုသူအကျွမ်းမဲ့လက်ခံလိုက်ပြီးဖြစ်တယ်။ကဲမမြင်လို့ကွာငါပြီးနေရကြာလာပြီ။နေပြင်းနေရအခုထိရောမပြီးတော့ဘူး။ဘလောက်ပြင်ပြင်းနေရကလေးတယောက်မေရကလေးတယောက်မေပဲ။ဘာမှထူးမလာဘူး။ရှေ့အနေနဲ့ပြီးပြီ။တွေ့လား။ငါမင်းယောက်ျားတော့သူရီမင်းကိုယောက်ျားတော့14မှယူသေးရကောင်းမှမသိဘူးလင်းကိုမယူသေးတဲ့မိမဆိုတာမင်းမယုတ်စီရင်နေမှာပါတယ်သိလားဟုတ်ပါနင်ကတော့လင်းကောင်းตาကောင်းကြီးကိုအေးငါကလည်းလင်းကောင်းငါตาကလည်းตาကောင်းမင်းသာမင်းမယုတ်ကြီးဖြစ်နေရမင်းမလားနင့်ကငါခေါင်းပြီးနဲ့ပေါင်းပြီးရောမယ်နော်သွားသွားသွားဒီခန်းထဲကထွက်သွားအိမ်ရှိမှသွားဆောင်နေတော့သွားသွားမယ်သွားမယ်ငါကလည်းနင့်နားမှာနေချင်လို့တော့နောက်ထပ်10မိနစ်နေလို့မှမပြီးလို့ရတော့နင့်ကိုထားခဲ့ပြီမဲ့သူကစိတ်တူတူနဲ့ပြောပြခဲ့ပြီးတော့အိမ်ရှိအေကန်ကိုထွန်လိုက်ခဲ့တယ်။အေကန်စတီမာထိုင်ထိုင်ရင်းနဲ့စပွဲပေါ်မှာချထားတဲ့သတင်းစာကိုကောက်ယူလိုက်တဲ့အခါမှာအေကန်တောက်မှရှိတဲ့တနီယာမှာဆီယာမနဲ့ဆော့ကစားနေတဲ့သားထန်ကနေအတန်ထွက်ပေါ်လာတဲ့အခါမှာတော့သူကသားကိုဖျက်ခနဲလှမ်းကြည့်မိတယ်။သားကသူရီထန်ကအသားရည်ကိုရထားပြီးတော့မျက်နှာကတော့သူနဲ့ချွတ်ဆွတ်တူတဲ့သူဖြစ်တဲ့အတွက်သူရီကိုကျေးဇူးတင်ရပါတယ်။သူနဲ့မျက်နှာတစ်ခုတည်းကွက်ပြီးတော့တူပြီးတော့အသားရည်ကဖြူပွေးပြီးဖြည်းဖြည်းဖြူဖြူနဲ့ချစ်စရာကောင်းလာတဲ့သားကနှစ်ဖက်အဖိုးဖွားရဲ့အသေးချော်လေးဖြစ်တယ်။မိတယောက်တည်းကိုလူချစ်နေရတာမဝပါ။နောက်တစ်ယောက်မြ мян ထပ်မွေးဖို့အော်ဒါပေးထားတာကြောင့်သူရီကသူ့စနက်လို့ဆွဆွဲပြီးတော့မျက်စောင်းတခဲခဲထိုးနေတဲ့ကာလာလေးဖြစ်ပါတယ်။ဘာပဲဖြစ်ဖြစ်သူ့မိန်းမကိုတခါတလေမှအမြင်ကက်ဒီမှအပချစ်မျက်နှိုးမိပါတယ်။အထူးသဖြင့်သူ့ရင်သွေးလေးကိုမွေးဖွားပေးတဲ့အတွက်အမြဲတမ်းကြီးစုတင်နေရတာဖြစ်တယ်။သို့တော့သူမရောင်းတက်မှာဆိုတာကြောင့်သူမရှိမှာဘယ်တော့မှမပြောခဲ့ပါ။သ
ตัวก็จังกูจุนเองงานนี้ตาพยองบีรอแต่ทิ้งสาวโฮแลนด์ดีแลนด์จีนเนี่ยจะเนี่ยยังมารอยังลงในผิวบีรอไอ้แต่ทิ้งเอาไว้ทักการเล่เล่พมีเลยเขาไปปลุกมาหน่อยสิจะมาชิบะแต่พวกนี้ว่าไปเอกการจารอไอ้ที่เนี่ยเดี๋ยวจะบอกกูจังบีรอเอ้าส่วนเนี่ยงี้จีนมีเลยบีรอมาท่านยังงานนี้งานเนี่ยทำบีรอแต่ทิ้งสาวกันบีตุรีชิอาแค่เนี่ยผิวเหมือนมีเลยตุรีเฮ้ตุรีบาเล่บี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 ที่มา มาปีเดียวเชียวๆที่มาเท่าจีซันพาเล่บาปเชล่าเล่แล้วจะจานเนี่ยแล้วจะจามาหกผู้ที่มาพัฒนามาสุฮาตุรีก็ตัวโอบาเจมชอบยามีสุเอตบอมยูเน่ยามังกูจีบีโอตัวเลทยาตรินสาวสวยอยู่เอตัวพี่เรนียาโกตัวมาเลจีมีเอการอตัวรัวเอลตัวแฮนจูบารีบีโอตัวจะเช็มมอจีเอตัวตุรีอุปกรณ์จะเช็ดจนยาลายเน่ตุรุสีดนาใจตุรุโจบีตัวอีบอฮา ตุรีก็ป้ามันเบียวว่าไอ้ที่ไปพอยังแค่เจ็บปงเจเน่ยิ่งตั้งสวัสดีสิตัวเองแต่ทิ้งสายมาไปจะยังการอเนื่องจากยูจะมีมาที่ยามเวลูกงูเรียกเฟย์กูแพนซีมีเจมเพียบอ่ะไอ้พวกเรามาจะเชื่อตัวปัตเตอร์เคบูเร่สิตุเนสันยูเลมิยังก็ที่ส่งป้าเวมารีตัวก็ตุรีเอ็ปกงจะเช็ดพลายเบียวพลูเลตุรีจะหาอีกตัวสิมาคัมเพียตัวละเนี่ยพี่นี่ลูกอมลูกอมเวียงเอาลาเบียวเนี่ยมาละตัวจะมาอ่ะแก้วมือชิวจะเกล้า นี่ยังไงมาหัวกลางใจแต่ยังเสียงเชื่อใจจังไม่เจนเอาบ่นี่ยังไงมาอ๋อนี่หามาตั้งนานนี่ยังไม่ละมาตั้งนานว่าอู้นี่องาจะคู่เราไม่เจอเนี่ยตุ้ยนี่แน่งานเนี่ยก็เลี้ยงเดียวแต่ยาลายอากูจริงจริงนี่องาที่มีคนจะเข้ามาไม่เกี่ยวนี่เงาเชี่ยละตัวนี้เอาก็จะยังไม่เอาจะยังแต่งใจใส่จีมีเลยไปรอจะพยายามจะเทลุลุ่มยันเอาเรื่องมีใจไอ้หน้าพยายามดูลุ่มเป็นเนี่ยเช่นเพียงใส่มีใจสักเอาหรอตุ้ยอยากทราบเพียวรับเชื่อไป ไปดูเว็บพี่กูเชื่อตัวเนี่ยแล้วด้วยจะเนี่ยสนาร์ชีจาราเว็บบอทำไมกูจงยังเรื่องเช่นกันสิ่งที่คู่พี่นี่เกิดเรื่องอะไรเช่นกูชอบจะเล่าอะไรมาล่ะที่คิดจะมาหรอเชื่อใจชูไม่ได้ตัวอย่างช้ากูมาวีงาเชื่อที่คู่ทุกเรื่องส่วนไปไหมงาเชื่อสิ่งที่เกิดเชื่อโมชอบจะเล่าจากใจกันวิลีที่เกิดเราบอกว่าจะคู่ด้วยส่วนเชื่อก็ได้จีเรื่องสมบัติอ่ะที่ได้เว้ทั้งพี่เลยเชื่อมาบ่าวเนี่ยเลยสิ่งพี่เอ๋บอทุเรียนพี่องศาสนาเป็นค
अच्छे में पावे ने रो सिंपी नियारो में हो पुहा टाइमे दूसरी मा अच्छे थे स्वयं आठ थे यारी शियली मिटा थे यां साना मु पे मा मु टावें तीर मुरे ने मारो ये तू सस को क्या जोमे मला अच्छे तत्त्व ने रो कहीं मारे इनायो में टूटा नहीं उली ने लखे ने मला तेरी लखे ना वो तुरी गा तत्त्व ले जी प्योरे एकामा तू आ तबोले चांसी ने आया पाया प्यों भी और तुरी उगांगो ओमो लो यामी बलो वे भी ले शी बोवाली गो तू जी ने पारी कैंडियागा सिंह ने टूरे अच्छे टीगो ले सांग बीगे रे का त्रुनियों का शॉप ये खेचारे पवा ने जिन बियो यागे रे अति दिखू उड़ा पवा सुरा कुराई टाइप वे उन बियो जोजा मा अम्य नाइने सुराये को ये सिंह ने सिरना अटाइन जो बीरे सुराये वे पिचे टोरे नेवे तू पवा मा ये जी रागा रो को उड़ा से पिसे में अच्छे न्योजो शॉप ये लाइपो ये जी रावे पिचे पारे प्रेदम याशे अकु प्रेदा जिना सिंगे यारा गारो साई स्यामा सुम्या मुमुन यीता थारे शोब जलाई तो अच्छन यासुरे वेटु जलाली प्या पारेशे दी जलाली यारो अच्छे तत्त वेटु महो पेने डगे हु बवा अट्वे तिंगें सारी पी थारे जलाली टपोले प्या पारे अटु तप्ये लुंगे बवा मा तु यारे अच्छे का डगे अच्छे से प्या पोसुआ शालो मारे को अट्वे डगे अच्छे से महो पु दी जलाली या लोबे असे प्या ते अच्छे म्यो सोये नो शोब जलाई ता अकांजो मावे मे प्या लाई ता अकांजो मावे पियो को चौंगे यारे बोनो अच्छे थिया ने पियो अकाउने सोरियो खे था पियो चुटे या बामे अते कोई राइले अते कोई रे टाइमे पेटे लुलु ने लो में या बाओ बवाओ अच्छे टे खुरे ने टी सालो में या उसराओ डीजलन लिया ने पियो उपमा पे पियो तिंगे सा पी ने ये तबोले पिछे पाए शे डीजलन लियो ना से पीतो रे एकामा प्रेत जी ये खें जामु ओले अगा कोमली रे मा वे या पियो सुनु पीतो बो पेको जमारे शे चिदा ये ड्वे ने प्रेत जी ये ड्वे दूला सुरागो अगा कोमन ने मा अपे निजी आओ मा अजें बीबीओ ना से बीगे जा रहे अट्रैक प्रोडक्ट या चंसी हो चीज़ उन्हें आई टमारे शे नाउ ये टीम वाले से दरिये से निकालने पियो अकुलोमियो ज़्यादा म्यूज़ों को पेशन आने से लाने हो टेंस पितो हम आपसे पारी तजा मोट से दरिये से निको सब्सक्राइब ने नोटिफिकेशन कानाले पुंगे बिबो टांसो जमारे आलों चीज़ उन्हें आई टमारे शे